ကျွန်တော်ရဲ့ကိုဝိုင်းဆက်ရဲ့ OAS ရဲ့ layer ကြီးရဲ့ video podcast ရဲ့ဘာလို့ကြာနေရလဲဆိုတော့ဟိုဟာ data error ဖြစ်သွားလို့ပေါ့နော်ဆိုတော့ဒီ junk camera တုံးလိုက်ထားတာဒီအလဲကတလုံးက data လုံးဝပါမလာဘူးအဲပြီးတော့ဒီဘက်နှစ်ယောက်တစ်ခုစီကြိုက်ထားတဲ့ camera နှလုံးကျွန်တော်ပေါင်းပြီးဆက်ထားပါပေါ့နော်ဆိုတော့အဲ့လိုကြည့်ရတာနည်းနည်းတော့တမျိုးကြီးဖြစ်နေလိမ့်မယ်ပြီးတော့အဲ့ဒီနောက်ဆုံးမှာဟိုကျွန်တော်နဲ့ကိုဝိုင်းဆက်နဲ့ကတ်ကာလို့အဲတော့လောက်ကတော့လောက်မှနိုင်ကွက်စာလောက်ကပါမလာဘူးကနော်အတန်လေးကတော့အကုန်လုံးပါတယ်ဆိုတော့အဲ့ဒါလေးကိုတီးခံပြီးတော့ကြီးကြီးစေချင်ပါတယ်အပီရဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်အဲ data error ကြောင့်ကြာနေတာပေါ့နော်ဆိုတော့ဟိုကျွန်တော်ဟာဒီမှာလည်းတခုမဟုတ်တခုအဲ့လို error လေးပါတာကိုတီးခံပြီးတော့ကြည့်ပေးကြပါဦးလို့ဆက်ပြီးတော့ကျေးဇူးများကြီးတင်ပါတယ်အဲ့ဒါလေးပြောချင်လို့ပါအဓိကကြာနေတာအဲ့ဒါကြောင့်ပေါ့နော်ကျေးဇူးတင်ပါတယ်ကြည့်ပါအောင်အတန်ဒီအားလုံးကတော့ကောင်းတယ်အတန်ဒီအားလုံးအဓိကကောင်းတယ်ကျေးဇူးတင်ပါတယ်ကဲကိုယ်စားအဲ့လိုမျိုးပြောလို့ရှိရင်ဒီဟာလေးနည်းနည်းကပ်ပြအော်ဟုတ်ပါတယ်ပဲလေးဟုတ်ကဲ့အဲ့ဒါဝါဒီရှေ့တိုးဝင်တိုးလိုက်တိုးခုနပဲပဲများပြီပြောနေညပဲများလို့ရပဲတက်တူပဲဒီကောင်ရှေ့တိုးနောက်ဆုံးလေးပဲတော့ရစားမယ်နော်ဟုတ်စားကျွန်တော်ဝိုင်းကြီးရေးစားလိုက်တော့မင်္ဂလာပါဆိုကျွန်တော်တို့ဒီ guestဒက်ကလေးခေါ်ထားရပါတော့။ကျွန်တော်ဒါမန်လေးကရပါနေရဖြစ်ပါတယ်။ဆိုတော့ကျွန်တော်ကတော့ပုံထုံးစံတိုင်းတင်းနေဝိဆရာကြီးများ host ရဲ့လွယ်အောင်ပါ။အာကျွန်တော်ဝိုင်းဆက်ပါ။ကျွန်တော် OAS ပါ။ကျွန်တော်ဟိုဟာဝိုင်းဆက်တို့ OAS တို့ရဲ့လွယ်အောင်တွေတငယ်ချင်းပါ။ဘာလဲဟိုဝိုင်းဆက်တို့အရင်တော့တချင်းစဆိုတာအဲ့လိုရပါတွေအဲ့လိုတချင်းအဖွဲဖွဲပြီးတော့အရင်စခဲ့ရတာ။ Yeah ။တယောက်ချင်းစီချစခဲ့ရတာ။ကိုရေးပြောတယ်ပြောရင်တော့ကျွန်တော်တို့အဖွဲ့ဖွဲ့ဖွဲ့နာမည်ပေးကြအဖွဲ့နာမည်ပေးပြီးတော့ဟိုဆော့ဆော့လောက်တာကတော့ဒီရန်ကုန်ရပါတဲ့ပုံစံအတိုင်းပါလို့ပြောမှာအစောပိုင်းကတော့ကိုယ့်ကိုအိမ်မှာတယောက်ထဲလုံတော့နောက်ကြတော့မှအားရောင်ငါတို့အဲ့လိုရပါဆိုတော့အဖွဲ့ရှိရတယ်ပို့ရပါဆိုတော့အဖွဲ့ရှိအဲ့တော့ငါတို့အဖွဲ့တွေဖွဲ့ကြမှာကိုယ်ဘုံနာမည်ပေးပြီးဂျုံညာတော့အဲ့တော့ wine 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 ရှိမှာတော့အဖွဲ့တွေရှိသေးတယ်နော် wine wine ရှိမှာအဲကျွန်တော်ဆိုကိုယ်ကြီးငါပဲပြလိုက်တော့နော်။ကြာငါပဲပြောခါ။ဒီထဲမှာအငယ်တော့မယ်။ငါပြောကျွန်တော်တွေပါတယ်။ကျန်တဲ့လူတွေကျွန်တော်လုပ်တယ်။ဒီမိုက်တင်ဆိုအဲ့လို FN တွေပါတယ်။အဲ့ဘာ။ Yeah mainstream ဆန်။အဲ့ဘော။ကြာတယ်။ဒီထဲမှာမိုက်ကနားတော့ကောင်း။ငါဆိုအဲ့လိုပေါ့ဟိုပြုံးလွင်မှာအဲ့လိုပြုံးလွင်ကကိုပေါ်တာရင်းနဲ့ဖွဲ့ထား emo lock လို့ပါလို့ပေါ့။ emo lock emo lock ဖွဲ့နာမည်ပေါ့ emo lock emo ဆန်နဲ့ emo lock တို့ပါတော့ပြီးတော့ဟိုအလက်နဲ့ရတော့အဖွဲ့မဟုတ်ဘူး။ဒါပေမဲ့အတွဲအများဆုံးတော့အလက်နဲ့ပေါ့အလက်နဲ့တွဲပြီးတော့လောက်တာ။အဲ့ဒါဆိုပြင်းလွင်ဟုတ်တယ်ပြင်းလွင်အလက်ဟုတ်ကဲ့ PD ရထဲဟုတ်တယ်တရှင်းနေပါလေဆိုတော့စားပဲဟုတ်တယ်ဟိုရဟိုရလည်းဟိုဟာ wifi ကြမှာဝင်တာလားမဟုတ်ဘူးအရှိမ wifi အရှိမရှိသေးဘူး wifi ရှိမှာပထမဆုံးဆိုဟိုဟာပေါ့ကျွန်တော်ဒီကလေး iron စလောက်တော့ဆက်ခွန်ဆိုတော့ဟုတ်ထူးထူးဆန်းဆန်းနာမည်ပေးထား and family ဆိုအဲ့ဒါလေး family အာ and family ဆိုသူကအဲ့ချိန်မှာ emo လောကျွန်တော်က and family ပေါ့အဲ့မှာဆိုရင်မန္တလေးကအဲ3ယောက်ကျွန်တော်ရဲ့နောက်2ယောက်ရှိအောင်နောက်2ယောက်ရှိအောင်3ယောက်ပါအဲ3ယောက်ဘယ်သူတွေလဲ wifi နဲ့မှပါ wifi နဲ့မှပါပါလားမပါဘူးအခုတချင်းမလုပ်တော့ဘူးထင်တယ်သူတို့ကအဲ့မှာမှဒီ wifi မဖြစ်ခင်စကွန်နက်ရှင်ကဟိုအဲ့ချိန်မှာကျွန်တော်ဒီ wifi နဲ့မှပါတယ်မိုးအောင်ဆိုရှိရမိုးအောင် तू ကလည်းဟိုဘက်မှာ wifi AC တယ်နော်ဟုတ်တယ်မိုးအောင် wifi AC အဲ့တော့ရှိတိုင်းနဲ့ကမိုးအောင်တည်ရမိုးအောင်ကျွန်တော်မိုးအောင်လည်းစကားပြောဘူးလေသူနဲ့ Facebook wifi မဖြစ်ခင်မိုးအောင် wifi AC ဆိုရဲအဖေ तू က wifi AC तू က emo လောကျွန်တော်ကအဲ့ and family အဲ့ချိန်မှာမှသူနဲ့ကျွန်တော်နဲ့စပြီးတွေ့ရစပြီးတွေ့ရ online ကနေ online တွေ့ဆိုဟုတ်ပါလေကြီးတော့ငါတို့နှစ်ယောက်ကတွေ့ရမဟုတ်ဘူးအဲ့လိုငါလည်းချင်းလုတ်တယ်ဆိုတော့သိတယ်ဒီကောင်လည်းချင်းလုတ်တယ်သိတယ်ဂျားတွေကအဲ့လိုတငယ်ချင်းကောင်မလေးတယောက်ကကြီးတော့ကနေပြီးတော့မိတ်ဆက်ပေးတာဂျားကဟောအဲ့သူခဏ16 16တော့အော်ဟုတ်တယ်ဂျားကြီးတော့ခဲ့ကြီးတော့ခဲ့ဟုတ်တယ်ကြီးတော့အဲ့ကိုယ်တက်ကတော့16 16ပေါ့နေရာဖြစ်တာ73 73ကိုယ်တက်အဲ့ဒီကိုယ်တက်အဲ့ဒီချိန်ကအဲ့လိုဘယ်လောက်ထိသွေးတိုးလဲဆိုအဲ့လိုငါအဲ့လိုဂီတလုပ်ဖို့ဟုတ်သူများကွန်ပျူတာဆိုင်မှာသွားနေပြီးတော့အဲ့လိုကိုတော်ငတ်နေတာကွာအဲ့အချိန်မှာအဲ့လို OAS တဲ့ကျွန်တော် OAS ကျွန်တော်ချင်းနေလို့လဲဆိုရောက်လာတာစိုက်ခဲ့အစုပ်ကြီး16နှစ်ပဲတီးတော့တောင်းမယ်ဆိုပြီးအဲ့ဒီကနေစသူကကွန်ပျူတာဆိုင်မှာလုပ်တယ်ကျွန်တော်ကအဲ့အချိန်မှာအပြင် internet ဆိုင်ကနေသုံးရင်းနဲ့အခုနကကောင်မလေးမိတ်ဆက်ပေးလို့ကနေသူ့မှာလည်းသချင်းနေရှိရပေါ့ကျွန်တော်သူ့သချင်းနှစ်ပုတ်လောက်နားထောင်မှုပဲကျွန်တော်ဟာလည်းနှစ်ပုတ်လောက်သူ့စီပို့တော့နားထောင်မှုတော့
ဘာပြောမန်လေးမှာအချိန်မှာသင်းလောက်တဲ့သူကနည်းနည်းနဲ့တွေ့မယ်ကွာဆိုပြီးတော့တွေ့လိုက်အဲကျွန်တော်ဆိုင်ကအစုံနဲ့အောက်ကညှက်ဖက်နဲ့ဒီဘောင်းမီတုံနဲ့သွားပြီးအဲသူ့ကိုသွားခေါ်တော့ခေါ်ပြီးလဖေးတိုင်ကောအဲလဖေးတိုင်ထိုင်ရမယ်ပေါ့ရဘာကြီးထုံးတယ်မဟုတ်လာခေါ်မှရမယ်လေဒီမှာငါတို့သူများကွန်ပျူတာတိုင်မှာကန့်နေအဲဒါသွားခေါ်တဲ့အချိန်မှာဒီဘဲကလည်းကွန်ပျူတာတိုင်မှာလောက်တာဆိုတော့ဟာဒီဘဲကတချင်းဆိုတာလားပေါ့ကျွန်တော်ကိုလည်းသူကအဲ့တိုင်းမြင်ပါဘောင်းမီတိုနဲ့အင်ဂျင်ဆွတ်ကျင်နဲ့အောက်ကညက်ဖက်နဲ့ကွန်ပျူတာတိုင်မှာလောက်တယ်ဆိုစီရသိရမလားဝန်တန်းဆိုတော့ကွာဟိုကချင်ပစိုးနဲ့ပေါ့စတစ်ကော်လန်နဲ့ပေါ့ဒုံတိုင်းဆိုကို့အတွေ့ကိုရောက်လာတဲ့ကောင်ကအဲ့ဒီစက်ကွန်နဲ့နဲ့ပဲရှိတယ်ဘောင်းမီတိုနဲ့ညက်ဖက်နဲ့အဲ့မှာလဖေးဆိုင်စားထိုင်ထိုင်ပြီးတော့အဲတချင်းနေပါရေပေါ့တွဲလုကြမယ်တော့မဟုတ်သေးဘူး तू ကဘယ်မှာဘသူတွေနဲ့လုံနေကျွန်တော်ကဘယ်မှာဘသူတွေနဲ့လုံနေအဲအဲ့လိုမျိုးကနေခင်ဝါးပြီးတော့မှနောက်ကြမှာတချင်းအဲ့လိုတချင်းလုံဖြစ်လာအဲ့တော့အဖွဲ wifi မဟုတ်သေးဘူးကွာခုနကသူ emo လောက်နဲ့ကိုနည်းနည်းကြာသေးရနော်ဟုတ်တယ်နေ့ကျွန်တော်လည်း wifi ဆိုပြီးတော့မဖြစ်လာသေးဘူးအဲ့အချိန်ကဟို connection နေလဲအဲ့လောက်ကြီးကြီးမရှိကြသေးဘူးပေါ့အဲ့ဆိုကွန်လည်း maybe ဟုတ်မဟုတ်အရင်တော့ reply ကဟိုဗါလဲလပိတ်ဆိုင်တွေမှာအဲ့လိုများသွားပြန်နော်တချင်းတွေလောက်ကြာဒီကောင်ဒီတော့ဆိုလဲအဲ့လိုလပိတ်မှာ freeze time ရောလိုက်ဟိုဖြစ်လိုက်များသွားပြန်လပိတ်ဆိုင် culture အဲ့တော့ sound develop ဖြစ်တယ်အခုက freeze time ဆိုလို့နော်တကယ်မမတ်ရရက freeze time ကအဲ့အချိန်မှာ2010ဟိုအပားမြန်မာ freestyle တိုင်ပွဲလုပ်တယ်ဟုတ်အဲ့အချိန်မှာဟို तू က freestyle လာပြိုင်တာမဟုတ်တချင်းလာဆိုတာချင်းလာဆိုတာ तू ကတချင်းလာဆိုတာကျွန်တော်က freestyle လာပြိုင်တာအဲ့တော့ဒိုင်ကဟိုကတင်တယ် host ကကိုရဲကြီးဟုတ်တယ် host ကကိုရဲကြီးဒိုင်ကအဲကိုကြည်တုံးရယ်ကိုကျက်ဖရယ်ကိုတွေ့ရယ်အဲကိုတွေ့ရယ်နောက်တစ်ယောက်ကဘယ်သူလဲကိုရတာလားမသိဘူးနော်ကိုရတာပါလေလားအဲ့လေ3ယောက်လား4ယောက်လားမသိဘူးအဲ့မှာစာကြီးနဲ့စခင်တာဟုတ်တယ်အဲ့မှာစာကြီးနဲ့စခင်တာစာကြီးရတယ်အဲ့မှာစာကြီးကအဲ့ချိန်မှာရန်ကုန်မှာ freestyle ရပြီးတော့စုရမန်လေးပါဘူးနွေနွေအဲ့မှာစာကြီးရစင်မော်ကနေတော့ဟိုမန်လေးရော်ဘာတွေ freestyle ဆိုတာဆောင်းအောင်ကောင်းအောင်ပါဒါပေမဲ့ freestyle ဆိုတာကျွန်တော်ဒီလိုစိုးရတယ်စိုးတယ်အာမန်လေးကပြောလုံးဟမ်နောက်ဆုံးမှစိုးရတယ်အဲ့လိုစာကြီးအဲ့မှာစာကြီးနဲ့ခင်တာစာကြီးတော့ငယ်သေးတယ်နော်တော်တော်ငယ်သေးတယ်စုရပြီကလားစာကြီးစုရပြီကလားအချိန်2010ဆိုအကွင်းတဲ့เน่หว่าเนี่ยโอยเนี่ยปฐมาวุฒิลงได้ตะเชิงอ่ะ Wi-Fi มาลงได้มะโห Wi-Fi มาลงได้โหโหได้เออปฐมาวุฒิลงได้ตะเชิงอ่ะ Bay Night Rapper ตะเชิงงาเนี่ยอัลแลเนี่ย2รอบ mistake ป่ะ collaboration mistake มาป่ะอ่ะเราก็ไปโอยอ่ะตู้เนี่ย mistake มาเนี่ยเปลี่ยนตรงเออตนเราตู้ Rapper จ่าพี่จ่าพี่อ๋อหมูอ่ะโหว่าเรมาโหคุยเรมาเปลี่ยนแท้ล่ะดิ mistake เนี่ยป่ะอัลแลคุยหมูดีกว่า mistake แท้มาเปลี่ยนแท้ล่ะ Bay Night Rapper จนติเออเฟซบุ๊กมาแล้วไปเต็นน่ะเออเออโอเคๆงั้นเราไอ้คิกก็รู้ได้มั้ยล่ะโหเออเฟซบุ๊กเอลีนี่เออเฟซบุ๊กมาดาวน์โหลดลิงก์นี่เออแล้ว Wi-Fi ไม่เข้าดิ Wi-Fi ไม่เข้าเออไอ้ห่าปีတော့ตลอดจ๋ามา Wi-Fi ဖြစ်တယ် Wi-Fi จ๋าแรกมาแมนเนลี่ไอ้คุณน่ะอภเฒ่ดิอกองปองပြီးတော့ตะตะ BBC တို့ B Entertainment ဆိုပြီးတော့လောက်လာအဲ့လိုမျိုးငါတို့အခုแมนเนลี่อกองนี่ပါแมนเนลี่อ่ะ rapper ဆက်ဆိုပေါ့နော်ไอ้တုန်းကไอ้ B Entertainment အယောက်60 90လောက်ကိုရှိတယ် rapper B Entertainment B Entertainment ဆိုပြီးငါတို့အပွင့်လည်းပြောရအောင်ไอ้တုန်းအဲ့လိုกว่าငါတို့ဟိုကိုရဲတော့ကတော့ MH ကိုအားကြတယ်ငါတို့အဖွဲ့တွေအကုန်ပေါင်းပြီးတော့အဖွဲ့ကြီးတစ်ခုလောက်ထားမယ်ဆိုပြီး BBC လို့ကြားတယ်ဗာလဲ Stanford BBC Big Boss Crew ပေါ့ Oh Big Boss Crew ငါတင်နေတာတမျိုးကြီး BBC Channel BBC အဲ့လိုပေါ့အဲ BBC ဆိုတာလည်းအဲ့လိုမျိုးဘာထူးလို့ဘာလို့ပါတယ် BBC BBC ဘာ BBC မှာတော့ထူးဟိုဟာလည်းဟိုအိုကြီးမပါဘူးအဲခုန YNC ရာဆိုရင်ဟိုမိုးအောင်တို့မင်းမော်တို့ပါတယ်ပေါ့အဲအဲ့လိုဟိုဘာထူရိုခရူဆိုရင်ကပတဲပေါ့အဲကပတဲကနေပြီးတော့ဆိုရင်မူးစုလို့ဘာထူလို့ပါတယ်ပေါ့အဲအီမိုလောကဆိုငါပါတယ်ဝိုင်းစီရဆိုအဲအဲ့လိုအားလုံးပေါင်းပြီးတော့အဲ့လိုဖွဲ့ပြီးတော့မှအဲ့ဒီကနေပြီးတော့မှငါတို့အဲ့လို B Entertainment ဆိုပြီးတော့အဲ့လိုအဖွဲ့အကြီးအခုဟိုပြောမှဆိုအခုငါတို့ရှူတိုင်းနေပါရင်ဖြစ်တော့ဟို꽌သွားတဲ့အဖွဲ့တွေကမှ MRC တို့ပါတော့အများကြီးပါသေးတယ်အများကြီးပဲ꽌 BBC လည်းပါတယ်ဒါပေမဲ့ crew အကြီးကိုကြတော့ B လို့ခေါ် B Entertainment ဆိုခေါ် B ကကြတော့ပါတယ် B ကတော့အဲ just assemble ပဲအဲ့ဒါ or b you represent လို့ represent လို့ဒါဟိုကနာမည်အခြေကောက်တွေမှာအခြေကောက်တွေမရှိတော့အဲ့ဒါပြီးတော့မှ b entertainment ပြီးတော့မှ wifi ဖြစ်ဟုတ်တယ် b entertainment နဲ့ကနေ selection လို့ဖြစ်သွားပေါ့ဟိုဘက်တသက်တခြားအဖွဲ့တသက်ကလောက်ကျွန်တော်တို့ဒီဘက်မှာအဲ့ချိန်မှာမှခုနအဲ့ခုနအယောက်40လောက်ရှိရမှာဒီအယောက်20လောက်ဒီဘက်ဘာလို့ wifi မှာ21ယောက်ရှိတယ်မင်းဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ် wifi 21ယောက်လား wifi မှာ21ယောက်နည်းနည်းအကုန်သိတာသိရသိရဟိုပွင့်လင်းပြောရရင်တော့ BN Entertainment ကွဲသွားတယ်ပေါ့ကွာနော်ကွဲသွားတယ်ပဲထားလိုက်ပါတော့ဒီချိန်မှာဟို disband ဖြစ်သွားတယ်ပေါ့ကွဲသွားတယ်ဆိုတော့အဲ့မှာ ਨੇ ဟိုငါတို့ဒီဘက်မှာအဲ့လိုဟိုမတည့်တဲ့နှစ်ဖွဲ့ဖြစ်သွားတယ်ကွာပွင့်လင်းပြောအေးမတည့်တဲ့နှစ်ဖွဲ့ဖြစ်သွားတယ်ငါတို့ဒီဘက်မှာကြံခဲ့တဲ့တစ်ဖွဲ့က wifi ဖြစ်သွားတာဩအဲ့ wifi မှာလည်းခုနလို crew တွေအများကြီးပေါ့အဲ party animals တို့အဲဟိုပါလေဒီကောင်တွေအဲ့လိုမာဘယ်ဟုအဲမာဘယ်ဟုလို့ပါတော့အဲ့လိုမာဘယ်ဟုတည်းရှိတယ်အဲ့ဒါဟိုကြီးပါဟ
ပါတယ်အော်အဲ့ဒါဆိုခုနကတော့အမ်ဖက်မလီအမ်ကနေအဲ့ချိန်ခုနဗီယန်ဒါဖြစ်သွားဖြစ်သွားတော့မန်လီအဖွဲ့တော်များရာဒီထဲမှာရှိရနေရောက်ရယ်ခုနဗီယန်ဒါဒိမ့်မှန်နေတာတခြားသူရယ်ကဟိုဘက်မှာတက်တက်ဖက်မလီထပ်ဖွဲ့ထပ်ဖွဲ့ဖြစ်သွားအဲ့ချိန်မှာကျွန်တော်ဟိုရှေ့ရအမ်ဖက်မလီကွဲဝိုင်းဟုတ်ကွဲဝပြီးတော့ဒီဘက်ရောက်လာတော့အဲ့မာဗယ်ဟုဆိုတာဝိုင်းဝိုင်းအောက်မှာမှာ
ဟိုဘာအောက်ကပဲဘာဘာအောက်ကပဲအဲ့လိုမျိုးဟိုသူတို့ကြတော့အဲ့ချိန်မှာတယောက်ချင်းဖြစ်သွားနော်တယောက်ချင်းငါလည်းတယောက်ချင်းဖြစ်သွားအဲ့ဟို M family နဲ့တချင်းတွေဘာတွေကထွက်ခဲ့တယ်ထွက်ခဲ့ဒီမှာ mistake ဘီနိုက်တရဘာဘာရော M family ရဲ့ emo lock ရဲ့လောက်တာအေးဘာဘာအဲ့သဘောဖြစ်သွားပါ M family ရဲ့ emo lock ရဲ့လောက်ထားတဲ့ချင်းပေါ့အဲ့ဒါကမှအလတ်ပါပါအော်အဲ့တော့ Shui Line ဘာလို့လုံးတဲ့အချိန်မှာဆိုလို့ရှင်အဲ့ဒါကြောင့် Wi-Fi တည်တန်းကိုလုံးဝတည်တယ် Wi-Fi ဖြစ်နေ Wi-Fi ဖြစ်ပြီးတော်တော်ကြာမှောက်အဲ့လိုအဲ့ Apple တဲ့ထွက်တာအဲ့ Shui Line တွေဘာမှမတိုင်ခင်ရောငါတို့ Wi-Fi mistake တွေဘာထွက်လိုက်ပြီနော် Wi-Fi mistake ထွက်ရဟုတ်တယ်သိတယ် Family line ကြီးအဲ့ဟို Rubber အဲ့လိုမျိုးစလုပ်ဖို့အတွက်အဲ့လို Inspire တွေဘာဘသူတွေကိုကြည့်ပြီးအဲ့လို Rubber ဘာလုံးချင်တာမြန်မာပြည်ကမြန်မာပြည်ကပေါ့ရဲ့ပွင့်လင်းပြောရင်ဒီကောင်တွေမန္တလေးတော့မသိဘူးငါတို့ကကျတော့ပြုံးလွင်ရတယ်ဟုတ်တယ်ပြုံးလို့ရဆိုဟိုလိုပြောရမယ်ဆိုငါတို့ rap စလုပ်တဲ့ချင်းတော့တစ်မျိုးလုံးမရှိဘူး rap ပါ rap ပါမရှိဘူးအင်္ဂလိပ်သင်နေနားထောင်ပြီးရောလားမြန်မာသင်နေနားထောင်လို့မြန်မာသင်ပဲနားထောင်ဘာမရှိဘူးလေအင်္ဂလိပ်သင်ပဲနားတော့နားထောင်ဟုတ်လေအဲ့ကြောင့်ဟို blue rap စဖြစ်လာဟိုရှောက်ပြောလို့ရပါတယ်မကျွန်တော် ice cube နားထောင်ပြီး rap ဖြစ်လာတာရှောက်ပြောလို့ဒါပေမဲ့မဟုတ်ပါဘူးဟိုအလိမ့်နေမယ်သူတစ်ဖြစ်တော့ဗမာသင်ပဲဗမာသင်ပဲစပြီးနားထောင်ကိုသဘောကျတယ်လို့အဲ့လိုမျိုးသူကြောင့်သူရဲ့ဟိုလှုံ့ဆော်မှုအများကြီးကြောင့်အဲ့လို rap ချင်းဆိုပြတယ်ဆိုလို့ရှင်ဘယ်သူလို့ပြောလို့ရအောင်ငါ personal အရာဆိုတော့ကိုရဲရှိမယ်ဟုတ်ကွန်ဆိုင်းရှိမယ်ပေါ့နော်ဟုတ်အဲ့လိုအဲ့အဲ့တုန်းက g.k မှာဆိုတော့ကြ internet ကရတဲ့ချင်းတွေအဲ့ဒီချင်းတွေနားအဲ့ဒါတွေပဲရှိတာပြီးတော့ငါတို့ကိုရဲနဲ့ဟိုဟာပေါ့ sharing တိတ်မရှိ sharing တိတ်မရှိဆိုတော့ကိုကလည်းဘယ်သူစီကတော့တောင်းအောင်မလဲမသိဘူးနော်ကိုကလည်းလာ share ပေးမယ်လို့မရှိဘူးအဲ့တော့ကိုကပဲအဲ့လို online မှာတွေ့တာမှလို့အချင်းချင်းပေးပါညကအဲ့တိုင်းနဲ့ပဲသွားတာဟုတ်။အိုရကျွန်တော်အနေနဲ့ဆိုရင်ဒီကောင်လည်းပို့ပြီးခင်ပြီးတာပေါ့မန်လေး။ဒီအဲ့ချိန်မှာကျွန်တော်ကဟိုမန်လေးမှာမွေးတာဆိုပေမဲ့ကျွန်တော်၄တန်း၅တန်းလောက်ကရန်ကုန်မှာနေရ။ရန်ကုန်မှာဟိုမှာဘိုးထောင်မှာနေရ။ဘိုးထောင်48လမ်းမှာနေရ။48လမ်းမှာနေတော့အဲ့ချိန်မှာမမရဲ့ရကိုရန်ချမ်းတို့ကလည်းအဲ့မှာနေရ။ကျွန်တော်ကအဲ့ကိုရန်ချမ်းတို့နဲ့အမျိုးတော်မယ်တင်တယ်ဟိုဟိုဟာရှိရ။ရင်ချမ်းမင်းဆိုတာရှိရ။ช็อกโกแลตလိုလာမသိခေါ်တူအဲ့ကောင်လေးကျွန်တော်ညီနေဆိုရွယ်တူအဲ့မှာဟိုကိုရန်ချမ်းတို့ဘာလို့လာတော့အဲ့ချိန်မှာကျွန်တော်လေးတန်းမမရ2000ထင်တယ်2000ထင်တယ်အဲ့မှာဟို access တင်ရထွက်နေထွက်နေရောခွေတွေဘာတွေဟိုမှာဟိုပေါ့ဟိုကိုရန်ချမ်းတို့အတော်တွေဘာတွေအဲ့မှာခွေရရှိရောကျွန်တော် CEO အဲ့ခွေရောက်လာဟုတ်အဲ့ခွေရောက်လာအဲနားထောင်ပြတာတော့အဲ့လိုမျိုးပေါ့အဲ့ကိုရန်ချမ်းတို့နားထောင်လဲအဲ့တော့ access ရနားထောင်တကယ်ဟိုဟာ rubber အဲ့လိုမျိုးပေါ့ဒီကိုဒါစိတ်ဝင်စားပြီးဖြစ်လာတာဆိုတော့အဲ့ဒါပြီးတော့ပြိုင်ဘက်ပြိုင်ဘက်ထွက်လာတယ်ပြိုင်ဘက်နားထောင်တယ်အဲ့ချိန်မှာဟိုကိုပိုက်ကိုဒီကတချင်းဆုံမယ်လို့မဟုတ်သေးဘူးနားထောင်လာတာအဲ့ဒါအဲ့ဒါပြီးတော့ဟိုဟာကိုချင်းမီအဲကိုချင်းမီနားထောင်ပြီးတော့ကိုရတ္တအဲ့အဲ့ရနေမှာတဆင့်ဟိုဒီဘက်ဒီဘက်အသက်ကြီးလာအောင်မှဆယ်ကျော်သက်ဖြစ်လာအောင်မှတချင်းဆဆိုပြတာနားထောင်ငဲ့တာတော့အဲ့ဒီမြမဟာရေဆိုရင်အဲ့ဒါနားထောင် choice မရှိဘူးမရှိဘူးအင်္ဂလိပ်ဟာဆိုရတဲ့ဟာနားထောင်တာကျွန်တော်ပေါ့အမနာနားထောင်တယ်ပြီးတော့အဲ့ချိန်မှာဟိုလေအပြိုင်က linking ပတ်လာမသိဘူး linking ပတ်တော့အဲ့ချိန်မှာအဲ့နှစ်ခွေကိုခိုးကူတဲ့ရနေလာမသိကလေးဆိုရလာပြီးတော့အဲ့ဒါညနားထောင်ရင်ရနေကိုကြိုက်တာဒီ music ဆိုပြီးတော့တိလာအဲ့လိုမျိုးပေါ့ original ခွေဘာညာဝယ်ဖို့လဲမရဘူးရေးရပွင့်လင်းပြောရင် lambda ကာရန်များလို့အခွေရအစငါတို့ copy ပဲနားထောင်ပြီးတော့ဒါပွင့်လင်းပြောပြတာ copy ပဲရှိတယ်ဟုတ်အဲ့တော့နော်အခွေပေါင်းစုံ copy ထွက်တာ copy ပဲရှိတာ original အခွေကိုရောင်းတဲ့ဆိုင်မှုမရှိဟုတ်တယ်ဟုတ်အဲ့လိုမျိုးရှိကောင်းလည်းရှိလိမ့်မယ်ဘောနော်တို့မသိတာလည်းဖြစ်ရင်ဖြစ်မှာဘာလို့ရှိလည်းမဟုတ်ဘူးနဲ့ဝယ်ရတာပါညာအဲ့လိုမျိုးဆိုတော့ဟိုရှိတိုင်းနေပါတယ်ထွက်တော့အဲ့တော့ကျွန်တော်လည်းနားထောင်တာရှိတိုင်းပါညာဘောဆိုတော့ဒါ disc sound ဘောဆိုမန်လီယာ rubber တွေပါညာဆိုလို့ဆိုတော့အဲ့ရှိတိုင်းနေပါရဲ့ဘယ်လိုစလုပ်ပြရှူရိုင်းကပြောရမယ်ဆိုတော့ဟို wifi ဆိုပြီးဖြစ်လာတယ်ပေါ့ wifi ဆိုပြီးဖြစ်လာတယ်ဖြစ်လာတယ်ကျတော့တွေးကြွတွေးကြတော့ဟိုအဲတုန်းကပြီးတော့ဒိုးအဖွဲ့ရလည်းများလူလည်းများတယ်နော်ပြီးတော့တခုဟိုဖြစ်တာဟိုဘာလဲဟို snack တင်ထားတယ်လို့မျိုးပေါ့ဟုတ် snack စလုံးမမှန်တယ်မလားဟုတ်တယ်ဟုတ် snack ဟုတ်တယ်နော် sticky snack sticky snack snack တင်ထားတယ်လို့မျိုးပေါ့ဟိုလိုအကူတို့လည်းတတလုံး rap တွေဆိုအတူတူဆိုသွားမယ်ဆိုတော့ family တွေရှိခဲ့ဦးတယ်ပေါ့အဲတုန်းအဲ့လိုမျိုးဟိုအမြဲတမ်းနေတိုင်းဒီကောင်တွေပဲတွေ့နေဟုတ်ဒီကောင်တွေပဲတွေ့နေတော့ကြာအားဆန်းနေတာဟုတ်အားဆန်းနေအားဆန်းနေတော့ငါတို့ဖြဲမယ်ဘယ်သူအနေနဲ့ဖြဲမှာအချိန်ဟုတ်အကုန်လုံးအပြင်းပေါ့အဲ့လိုမျိုးပေါ့ဟို personal မုန်းလို့ဘာညာကူကလည်းဘာမှလည်းမဟုတ်ဘူးဘာမှလည်းဘဝမဖြစ်ဘူးဒါပေမဲ့အဲ့လိုအားဆန်းတာဟုတ်အားဆန်းတာဟိုဘယ်လိုရောမလဲဟိုချင်းသေးပါဘူးလေးပေါ့နော်
ကောင်းနည်းကြီးလာကျွန်မကိုတက်ကြီးတဲ့ကောင်အဲ့လို challenge လုပ်ကြည့်ကျင်တာဟိုဒီသဘောတကယ်တကယ်ဟိုဒါကတော့ OS ကိုမေးမေးဝိုင်းစက်ကိုမေးမေးနောက်ဆုံးအခုရှင်းမလို့တော့ဆိုတော့မိုးအောင်မေးလာအဲ့သဘောပဲဘာမှ personal မုံတီးတာပါညာအဲ့တုန်းကရှိလည်းမရှိဘူးရှိတဲ့အကြောင်းလည်းမရှိဘူးလေနော်အဲ့မှာဒါအမြင်နဲ့မှရှိနေရပဲခစ်တိုင်းမှရှိပါတယ်အဲ့လိုမျိုးပါအဲ့လို beef တွေ ਆ လေအမြင်ကျွန်တော်ငငယ်တော့ solution လည်းဟိုဟာနဲ့ဘယ်လိုပြောရမလဲကျွန်တော်ငငယ်တော့အဲ့လိုမျိုး beef တွေတလို့ရှိလို့ရှိရင်ဟိုဟာ example နဲ့ဟိုဟာနဲ့ကိုရသားနဲ့ကိစ္စတွေဆိုလို့ရှိရင်အများကြီးပဲထုံးထုံးပေါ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 ဟုတ်တယ်ဟုတ်တယ်အဲ့လိုဒေးကြီးတွေဆိုဟုတ်တယ်ဟုတ်တယ်ဒါကတော့အမြင်နဲ့အဲ့လိုဖြစ်နေမှာဗျာဒီဟိုတစ်ဖက်ကအားပြိုင်တဲ့ကိစ္စကတော့ခစ်တိုင်းမှာ error တိုင်းမှာရှိနေမှာအမြင်တစ်စီကတော့အဲ့ဒါကိုကိုကဘယ်လို response ပြန်လုံးမှာလဲ beef can ရတဲ့တူကလဲကိုကဘယ်လို reply ပြန်လုံးမှာလဲအဲ့ဒါတော့ဟုတ်တယ်ရှိမှာအခုမှတော့နည်းနည်းကျဲသွားတာဒီ beef ကိစ္စမှာ online မှာရအောင်ဟုတ်တယ်ကျွန်တော်ခြာတိတ်ပေါ်တော့ဒီကနေ့တည်းတစ်ချိန်လုံးပြဲနေတာမပြဲပါဘူးပြဲတော့ဘူးပြဲဆိုတော့မပြဲတော့ဘူးအဲ့တော့တားလိုက်ပါအခုတော့မဟုတ်တော့ဘူးလားအခုတော့မဟုတ်တော့လူကြီးဖြစ်သွားပြီအဲ့တော့အကွန်စတူဟိုလွမ်းမိုင်ဆိုတာမလားအဲ့ပေါ်အဲ့လိုပဲပြောရမှာမဟုတ်ဘူးဘာလို့အဲ့ဒါလည်းအကုန်လုံးသိပြီးသားကိစ္စအကုန်လုံးသိပြီးသားကိစ္စပဲဒါကိုလုံးမိုင်ဘက်ကလည်းပြန်ပြီးတော့ဟိုဟာဖြစ်တာ response နေလဲသူဘက်ကရှိရသူဘက်က reply လုပ်တာလည်းရှိရတယ်နှစ်ဖက်စလုံးကပြန်လာမယ်ပုံနဲ့ပြောရင်အဲ့လိုအလောက်ကြီးထိကြီးသွားမယ်လို့မထင်ဘူးကွာသူစဉ်းစားကြည့်လေရိုးပဲစဉ်းစားကြည့်ကွာမန္တလေးမြို့ထဲမှာတော့လူစုံလူအကုန်မသိသေးတဲ့ family လေကိုရီးယားတော့ကောက်ကိုကော်ရီထင်နေတာဟုတ်အဲ့တော့ငါတို့လောက်လိုက်တဲ့သချင်းတစ်ခုကဟိုရန်ကုန်မှာပြောရမယ်ဆိုတော့အဲ့ချင်းတော့ဒုံမြန်လားဒုံမြန်ထွက်ပြီးတော့ number 1 ဆိုတဲ့အချင်းလေသူလိုလိုမျိုး response လာမယ်ငါတို့လည်းမထင်တာဟုတ်သိရမလားအဲ့ကြောင့်ငါတို့စိုးရယ်ပေါ့ငါတို့ဖျဲရယ်ပေါ့ငါတို့လောမိုင်မှာဖျဲလိုက်တယ်ကွာသိရမလားအဲ့လိုဒီလောက်ပဲပြီးမယ်ဟုတ်တယ်ဟုတ်တယ်တိုက်မပြီးဘူးရအောင်အဲ့ကြောင့်အဲ့လိုပဲ beat တရားအများကြီးပါပဲအဲ့ဒါชื่อไอ้ตะคู่เนี่ยมาไม่รู้ตลอดไม่เหมียวตลอดไม่เหมียวดาล้วนป่ายเอาบีฟลุเตะဆိုပြီးတော့ကျွန်တော်တို့ကြားရတဲ့တချင်းတွေကမှအများကြီးပဲဟုတ်တယ်တော်တော်များများကိုကြားရတယ်ဗျာဟို तू ကလည်းအဲ့ချင်းခုနပြောရတယ်အဟောဆုံးပဲဘုံပြန်ထွက်ထားတော့မှအဟောဆုံးပဲဒီက challenge လုပ်တဲ့သဘောပါပဲဟုတ်တယ်ဟုတ်တယ်အဲ့အောင်ငါမှလည်းငါလည်းစုတ်တက်တယ်ဟုတ်တယ်အဲ့ brown ကောင်းနေတယ်လို့ challenge လုပ်တယ်ဒီဟာဟိုကာချာရကြည့်မယ်ဆိုလို့ရှင်ဒါတွေရရှိတယ်ဟိုဒီမှာဗျာဟို roast ရဲ့ကာချာတွေအဲ့လိုတယောက်နဲ့တယောက်စတာတွေပြတော့ response လုံးစဲဟာတွေကကြတော့ဟို international မှာလို့ပြန်ပြီးမတော်တည်ရမှာဒီ Facebook ပေါ်မှာအဲဆဲပြီးခဏပြီးွားပြီးတော့ဟိုတရားရောက်ကဟိုလို rules လုပ်တယ်စရတယ်ဆိုလို့ရှင်လည်းမခံနိုင်ရအောင်တောင်းနေတယ်လို့ရှင်ဟိုအဲ့ဒါကြတော့အခုခေတ်တော်တော်များများတွေ့ရတယ်ပြီးတော့အဲ့လိုဟိုလိုပြပြဒီအမုံတရားဘက်ကိုဥတီရပို့များပြန်ပြီးတော့အဲ့လိုမျိုးဟိုကိုလာပြောတဲ့အချိန်မှာကိုကဘာပြန်ပြောမယ်ဆိုတဲ့ဟာမျိုးလည်း response တွေပါရလဲတိတ်ကောင်းလာမတွေ့ရအောင်ဟုတ်တယ်ဒါမဲ့ဟိုဒိုးတွေတုံးကလည်းမရှိမဟုတ်ရှိတော့ရှိရပါစေဟိုရဲရဘယ်လိုပြောမလဲအပြင်ထိပါကွာအပြင်မှာပါတချင်းနဲ့မဟုတ်ဘဲနဲ့အပြင်ပါကွာတရားတို့ညာဟုတ်တယ်ခွေးကြရတယ်ပြဿနာတွေစင်ကဲဖြစ်လာရဲ့အကြောင်းအရာတွေတော့ရှိတယ်အများကြီးအများကြီးအများကြီးနောက်ဆုံးဟိုပွင့်လင်းပြောရမယ်ဆိုဟိုဟိုကြောက်ကြောက်ဆယ်တို့ဘာတို့ကအဲ့လိုငါတို့ညီလိုမျိုးနေတဲ့အဲ့လိုပြည့်ကြီးတို့ဘာတို့ပေါ့နော်အဲ့လိုမျိုးတွေအစားမခံနိုင်မင်းနဲ့ဟိုဒီဘက်ကချွေးတိုင်းကိုဖောက်တဲ့အဖွဲတွေနဲ့ရိုက်ကြနဲ့ကြထူးကြနဲ့ကြတယ်ကိစ္စကြီးအဲ့လောက်ထိကိုရှိတယ်အဲ့လိုမင်းထဲမှာအဲ့လိုမအုပ်လိုက်ကြည့်လိုက်တော့မင်းကငါတို့ဘာပြောတယ်ဆိုလို့ဘာအဲ့အဲ့ဒါဝဲတွေမှာဖြစ်လာရှုပ်ဝဲတွေရှုပ်ဝဲတွေပြန်အဲ့လိုဖြုတ် freestyle ပွဲတွေပြန်အဲ့လိုထူးကြနဲ့ကြစိုက်ပြီးလိုက်တိုက်ပေါ့တရားအဲ့ဒါမှာတကယ်အဲ့လိုမျိုးဖြစ်လာတချင်းဖြစ်လို့ရှိလို့ချင်းကတချင်းနဲ့မပြီးဘူးပေါ့တကယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးအပြင်မှာလည်းမပြီးဘူးနောက်တော့ဟုတ်ဘယ်လိုပြောမလဲဒါဒီအချိန်အသက်ကြီးလာတဲ့အချိန်ကျမှပြန်တွေးလိုက်တဲ့အချိန်မှဟိုလူငယ်စိတ်တွေကြီးပဲအခုဟိုဘယ်လိုပြောမလဲငါတို့ beef တဲ့အဖွဲတွေကလည်းတချင်းထဲမှာလည်း beef တယ်အပြင်မှာလည်းမင်းတို့ wifi studio ငါတို့လာပြီးတော့ gain နဲ့ပေါက်သွားတယ်မင်းတို့ studio မှန်ကိုအောင် gain နဲ့ပေါက်မင်းတို့ဘာလုပ်မလဲအဲသူတို့ကလည်းဖြဲတယ်အဲအဲ state တယ်သိရမလားမင်းတို့ studio လာပြီးသင်းတဲ့ဘန်းသွားသင်းတဲ့ဘန်းအဲအဲအဲလိုမျိုးရွာရှိအဲလိုမျိုးတွေပေါ့အဲ့ဒါဟိုအော်ရပါဘွာအဲ့ချင်းကကြည်နော်ဖြဲတယ်ဘွာဖြဲတယ်ဟုတ်တယ်လေမှန်တယ်မှန်သူဖြဲကိုဖြဲမင်းတို့အပိုင်းနဲ့ထိလာပြီးငါတားလောက်တယ်မင်းတို့ဘာလုပ်မလဲဟုတ်ဟုတ်ဟုတ်အဲ့လိုမျိုးတချင်းနဲ့တယ်မဟုတ်ဘူးအားကျန်းတယ်ဘွာဟုတ်ပါတယ်ဖြတ်တမ်းမှုတွေကျန်တန်းကြီးဟုတ်တကယ်ကျန်းတယ်တကယ်ကျန်းကျွန်တော်သိရတော့အဲ့အရင်တော့ကလေဟိုကောင်ဂျေကြီးတို့ဂျင်မီဂျီကောတို့ဟာတို့လို့ချင်းကျွန်တော်သိတယ်ဒီကောင်လေးအဖွဲတို့လို့ချင်းလဲအဲ့လိုဝိုင်းဘွားလိုမျိုးပဲဗျာအုပ်လိုက်ကြည့်ပဲအများကြီးအဲ့ဒါမှာဟုတ်တယ် SM SM ဒီကောင်လေးမှာတချင်းမဆိုတဲ့လူတွေလည်းပါတယ်เออแล้วไอ้ทุบกูเจอแท้มาเลยไอ้ตะชิ้นมันสู้อ่ะไม่สู้ไปๆโอเคไม่สู้เว้ยเนี่ยไอ้เหลือทุบกูตีได้ไอ้เหลือง้ากองนี่ก็ไม่ทีเนี่ยง้ากองนี่ก็ไม่ทีเนี่ยโอเคเออง้าวายวายเนี่ยดีเว้ยลาไม่ลงง้าทุบว่ะไอ้เหลือหลูอ่ะชื่ออ่ะยา60จ่อแล้วถ้าจําไม่ได้หลูนี่ไอ้เหลือตะเกยชื่ออ่ะอ่ะอะยินน้องเนี่ยไอ้เหลือตะชิ้นสู่ยงเนี่ยหมอตรัวไอ้เหลืออเปญมาว่าไอ้เหลือกวนตัดนี่ดาวบาตะเกยนี่ขึ้นแล้วเว้ยเราตีได้หาဆိုလို့ရှင်
နောက်တဲ့အဖွဲတစ်ဖွဲရှိသေးတယ်ဗျာအဲ့အဖွဲတို့လည်းနာမည်ကြီးတယ်ကျွန်တော်အဲ့အဖွဲတွေမှာဆိုကျွန်တော်တယောက်ပဲသေးတယ်အဲ့ဒါအဲ့ဒီဟိုဖရီးစတိုင်ရတဲ့တရားကဝိုင်ကြီးဆိုတဲ့တရားသူက5 reason ပဲဟောသူတို့အဖွဲ့သူလည်းစောင်းရှံပြတာကျွန်တော်ကြားဦးတယ်ဗျအဲ့ SME လည်းအဲ့တိုင်းပဲတကယ်မှစဉ်းစားကြည့်ပါဆွဲရတကယ်မှတော့ဘာမှမဟုတ်ဘူးကွာသိလားဟိုငါတို့ရက်ကွက်တဲ့လူငယ်တွေပဲဟိုရက်တချင်းဆိုတာဆိုတာပဲကြွေးပြသွားကွာရက်ကွက်တဲ့မှာအခုချိန်မှာအသက်30 35ပတ်လည်ရောက်နေတဲ့လူကြီးယောက်ျားတွေကိုမေးကြည့်လိုက်တကယ်မှရက်ကွက်တဲ့မှာဘော်ဓာတွေစုဘူးတယ်အဲဟိုဘက်ရက်ကွက်ကကောင်ဖောက်ဘူးတယ်ဟိုဘက်ကရက်ကွက်ကကိုယ့်ဘက်ကိုကြော်လာတဲ့ကောင်အုံအောင်စားဘူးတယ်ဒီကောင်နဲ့ထုဦးရိုက်ဘူးတယ်တကယ်မှအဲ့တဘောပဲအကုန်လုံးအတူတူပဲငါတို့ကတချင်းဆိုတဲ့ချင်းဆိုတဲ့လူတွေဖြစ်သွားဖြစ်သွားတဲ့အတွက်ကိုဒါဘီးဖ်ဆိုတဲ့ဟာမျိုးဖြစ်သွားတကယ်မှဘာမှမဟုတ်ဘူးအကုန်လုံးလူငယ်တိုင်းဖြတ်တန်းမှုတဲ့ကိစ္စအကုန်လုံးပါပဲအပြင်ဟိုတချင်းမဆိုတဲ့ရုပ်ကလေးချာတိတ်တွေလည်း꽌တန်းတွေနာမှုဖြတ်တန်းမှုတာပဲအဲ့ဒါလို့ပုံကတော့သူ့အယူနေတာပဲဒီဘက်ကကြည့်မရတဲ့လူက already ကြည့်ပြီ already ကြည့်အဲ့လိုဖြစ်တယ်အဲ့ဒီဟာမှာအဲ့လိုခုနရဲကြီးမေးသလိုမျိုးပေါ့အဲ့နောက်ပိုင်းပြဿနာတွေလည်းရှင်းရတာရှိသေးတယ်အဲ့လိုအနုပညာနဲ့ပတ်သက်ပြီးတော့လည်းအဲ့လိုမျိုးရှင်းရတာရှိတယ်နောက်ဆုံးကအခုချိန်ထိပေါ့နော်အခုချိန်ထိရောအဲ့လို OS နဲ့ WiFi ကအဲ့လိုဘလို့ရိုင်းมาတယ်လို့ပါလို့ပြောမှာအဲ့လိုမျိုးတချို့ခင်တဲ့လူတွေပြန်လာပြောတော့ကပြန်လာပြောဆိုအခုနောက်ပိုင်းဆိုရင်ပို့ပြီးတော့တိတော့တိလာကြပါတယ်ငါတို့အကြောင်းသိမှာအဲ့လိုငါတို့အဲ့လိုပြောလို့ဆိုလို့မကောင်းဘူးလို့ရိုင်းနေလို့ပါလို့ညာအဲ့လိုမျိုးဒီ effect လားအဲ့ရွှေတိုင်း effect အဲ့လိုတိတိကျကျမသိပဲနဲ့ငါတို့ beef တဲ့កောင်းလीပေါ့ beef တဲ့កောင်းဆိုအားလုံး live beef ပေါ့ခုနလိုမျိုးကာချာရေးပါညာဒီယာကိုဒီလိုဆိုလို့သူတို့ပြန်ဆိုတာတဲ့ဆိုင်မြမာမှုရဆိုရင်ဟိုကောင်ကသူ့ဘက်သူနေတဲ့ကောင်မင်းတို့ကောင်ကမနာဘာလို့သွားဆဲတာလဲဘာလို့တော့တော့ဆဲတယ်အဲ့လိုလည်းရှိရဲ့အဲ့လိုဟိုနောက်ပိုင်းခုနောက်ပိုင်းတော့တိတ်မရှင်းတော့ဘူးကွာတကယ်မှဆိုဟိုမေးကြည့်ပါကြိုက်တဲ့လူဇွဲတော့တိတ်တယ်ဘွာသိရမလားဟိုငါတို့အရင်ကတည်းကအနက် ground မှာပဲဖြစ်ဖြစ်အခုဒီအချိန်မှာပဲဖြစ်ဖြစ်နောက်ဆုံးဟိုကိုရဲကြီးကိုပဲမေးမလားကိုဂျေကြီးကိုပဲမေးမလားနောက်ဆုံးဟိုဒီဘက်ကဟိုကိုဖြိုးလေးတို့ဘာတို့ပဲမေးမလားသိမလားဝိုင်းစနဲ့ OS ဘယ်လိုနေလဲသိမလားငါတို့ဟိုဖားရတာဘာညာမဟုတ်ကွာကိုအကြီးကိုအကြီးအကိုတန်ဒီအကိုကြီးတန်ဒီအေးအေးအဲ့လိုမျိုးနေတယ်ဒါပေမဲ့တချို့လူတွေအပြင်မှာပြောလိုက်တဲ့စကားတွေအဲ့လိုမျိုးငါတို့ကအဲ့လိုမျိုးအဲ့လိုရိုင်းဆိုင်ကြီးဒီလိုထည့်ပြီးတော့ငါတို့ကပဲရှောက်သွားနေတယ်ခေါင်းလေးလို့ပြန်အဲ့လိုအကြီးကြီးတွေလှုပ်လိုက်တာတွေအဲ့လိုစကားတွေပေါ့အဲ့လိုမျိုးပြန်ကြားရတာအများကြီးခုန cipher ဆိုဓာတ်ရိုက်မဟုတ်ရင်တော့မတွေ့ဝိုက်ပြီးတော့ဆိုရင်ကျွန်တော်တချင်းလှုပ်တဲ့အချိန်ကိုဘယ်လိုပြောရမလဲအဲ့ချိန်စပြီးတော့စိုးနေတဲ့အချိန်မှာပါကျွန်တော်တို့အတွက်အဟန်တာပြန်ဖြစ်တဲ့အကြောင်းအရာကြီးလည်းအများကြီးရှိသေးတယ်ဟုတ်လားအခုတော့ရှိချင်မှရှိမှာပေါ့အဲ့တော့ကဆိုရင်ဟိုကျွန်တော်တို့ကထားပါတော့ဒီနောက်ဆုံးဒီသချင်းတွေထုတ်ထားကြတယ်အဲ့တော့ကဆိုရင်ရွှေတိုင်းနောက်မှာမှရှိလာတဲ့သချင်းတွေကလည်းစင်ပွားပြီးရှိလာတဲ့သချင်းတွေကလည်းအများကြီးရန်ကုန်ကနေထုတ်တဲ့လူတွေလည်းရှိမယ်မန္တလေးကနေမှအချင်းချင်းလည်းဟိုပြန်ချတဲ့သချင်းတွေလည်းရှိမယ်ပေါ့နော်အဲ့လိုသချင်းတွေလည်းရှိရဲပြီးတော့ကိုကရန်ကုန်မှာဒီသွားပြီးတော့ရှိုးဆိုနေမန္တလေးမှာလည်းဟိုရှိုးဆိုဟိုဘက်ဒီဘက်အပြိုင်တချင်းငားတရားဆိုရမင်းရတရားဆိုရအဲ့တိုင်းကြီးလည်းရှိရှိုးဝဲနေပါလိမ့်ပါရှုပ်တယ်ရှုပ်တယ်အဲ့လိုမျိုးတအားရှုပ်ပျော်ဖို့တော့ကောင်းတယ် audience အတွက်ကကောင်းတယ်ဗျဟုတ်တယ်လားတချင်းနားထောင်ရဟိုတချင်းနေနားထောင် entertainment ဖြစ်သွားတယ်အ ਨੇ ဆုံးကအ ਨੇ ဆုံး entertainment ဖြစ်သွားတယ်ပွဲကြီးပြိဿဖြစ်သွားတယ်ဟုတ်တယ်အဲ့လိုရရကောင်းတယ်အဲ့လိုနည်းနည်းပိုးဆန်အခုခင်မှာဆိုအဲ့လို Facebook ပေါ်မှာဘာမှမဟုတ်တဲ့ပွဲရှာတယ်အေးအေးတာမန်လူတွေတော့အဲ့လိုပွဲရှာပွဲဟေးဆိုတာမန်လူတွေတော့မှအဲ့လိုပွဲဟေးဆိုလူတွေအုပ်လိုက်ကြီးပျော်သေးတာဟုတ်တယ်ဟုတ်ငါတို့ကအဲ့လိုမျိုးပြောနေတဲ့ကောင်တွေအများကြီးပဲတကယ်ဟိုဘက်ကလည်းသွားပြီးတော့အဟိုကောင်တွေကဟိုဟာပြောရမယ်ဒီဘက်ကလည်းအကိုပြောနေတယ်ဆိုတဲ့ဟာလည်းအများကြီးပဲရှိုးတွေမှာရောအဲ့လိုမျိုးဟိုလို beef တဲ့ဟာတွေပဲလေရှောက်អော်ရပဲရှိသေးတယ်ဟိုဘယ်ခုနစားကြောက်တည်းက freeze တိုင်းဆိုတာဒါမျိုးဆိုရတယ်လို့မန္တလေးမှာလို့ပြောခဲ့တယ်လို့မျိုးအဲ့လို beef ဟိုဘယ်လိုပဲမလဲအဲ့တော့စာကြီးကအဲ့လိုပြောရဆိုငါငါအထင်ပေါ့နော်ငါအထင်တော့ဟိုမန္တလေး hip hop ကအဲ့ကျန်ဘာမှ development မရှိသေးဘူးသိလားဘာမှ development မရှိသေးဆိုတော့ freeze time ပွဲမှာပြီးတော့စာရင်းနေနေကြောက်လဲသူလက်ရှိ champion ဟိုကလက်ရှိ champion ဆိုကြ freeze time ဆိုတာမျိုးဖြုတ်သွားတယ်ဆိုအဲ့လိုကောင်းသောစေတနာနဲ့ပြောတာဖြစ်လိမ့်မယ်ထင်တယ်ငါအထင်တော့ဘာလို့ဘာလို့အရင်ကိုယ်ရီတွေးရတာမဟုတ်ဘူးကိုယ်ရီတွေးတာမျိုးမဟုတ်ဘူးကိုယ်ရီတွေးတာမျိုးမဟုတ်ဘူးဘာလို့ပြီးတော့အဲ့ဒီ2010 freeze time ပွဲကဟိုလိုပြောရမယ်ဆိုတော့မန်လေး hip hop အတွက်တကယ်ကျေးဇူးကြီးခဲ့တယ်ပွဲဟုတ်အဲကြုံတော့ပေါ့နော်ကြုံတော့ပေါ့ကြုံတော့အဲ့လိုငါနဲ့ကိုရီကြီးနဲ့အဲ့လိုပတ်သက်မှုလေးတခုဟုတ်ကိုတင်ကြီးဆိုတဲ့အကိုရှိတယ်ကိုကျော်ညီညီတယ်ကိုအဲကိုတင်ကြီးအဲငါအလုပ်လုပ်တဲ့ကွန်ပျူတာဆိုင်ပိုင်ရှင်နဲ့ညီလိုကိုလို့နေတာဟုတ်နေတော့ကျတော့ तू ကအဲ့တော့ငါတို့လောက်တယ်ပေါ့ငါနဲ့အလက်နှစ်ချင်းနေပါလေလောက်တယ်ကြည်ဟာမင်းတို့မစိုးဘူးပဲပေါ့ငါတို့လောက်ချင်တာပေါ့အားလောက်ချင်တယ်ပါညာကူကဆိုအဲ့မှာ freeze time ပွဲလုပ်မယ်ပါညာကူကဆိုတော့ तू ကပြောတော့ကွာ तू နေတဲ့ big wine နဲ့ညီလိုကိုလို့နေတာရခုနတန်းလောက်ပဲဟုတ်ငါတို့ရှူတော့အဲ့တော့ဒီ style ban နဲ့တင်မယ်ဘယ်ကြီးอ่ะ big wine ပေါ်တာ what the fuck တင်မယ်ဟို whatever ကွာငါမဟုတ်တာကိုရဲရဲဘောမှပြီးပြောတာမဟုတ်ဘူးကွာငါတို့အတွက်2010လို့အချိန်မျိုးမှာ big wine ဆိုတာဟဲ့ heavy ပဲ heavy ပဲတင်မယ်အဲ့မှာတကယ်ပြောရတာလေမင်းတို့ဘာလို့ခြင်းလဲဆိုတော့ကျွန်တော်အဲ့ဆိုကိုရဲ big wine ပေါ့နော်ကိုခေါ်လာပြီကျွန်တော်တို့အဲ့လို hip hop နဲ့ပတ်သက်မေးစရာရှိအဲ့ခေါ်လာခဲ့မယ်အပေးဖို့လေဖောင်းနေအဲထားလိုက်ပါမသိဘူးလေတင်မလား तू ကရင်းနဲ့ဖောတာပါညာငါတို့ဘယ်လိုပြီးသိမလဲအဲ့
အဲ့ဒါနဲ့ FaceTime ပွဲလုံးမဲ့နေလာလုံပြီးတဲ့နေလာခေါ်ကြလာဟုတ်ဟန်ကိုရဲရဲ့ပါလာအင်းကြီးအနေလေးနဲ့ပစိုးကြီးနဲ့ငါတို့ဘွားရဲငါတို့စိတ်ထဲမှာမျောလင့်ထားတဲ့ဘေးဝံရဲအဲ့ဒါမဟုတ်ဘူးဘယ်မှာဒီပဲရဲ့ဘေးဝံဆိုတော့ငါသိတယ်ဒါပါအဲ့ဒါခေါ်လာဟိုဘယ်လိုပြောမလဲကိုရဲ့ဟမ်ဘာဖြစ်တဲ့ဟာကိုအကြုံလုံးပြောပြတာအဲ့တော့ဟိုအဲ့ချိန်တော့ဟစ်ပေါ့ကလည်းဒီလောက်ကြီးကြီးအဲ့လိုအရန် development ဖြစ်နေတာမဟုတ်ဘူး။ तू သာသူကတော့အရန် proud ဖြစ်မယ်ဆိုသိမှာ။ဟုတ်။မန်လေးကဘယ်ကောင်နေမှလဲမသိတဲ့ကောင်တကောင်သူ့ပေါ်တာလာခေါ်လို့ပြောပြ။ဟုတ်။ဒါမဲ့ကိုရဲ့အဲ့မှာငါတို့ကွန်ပျူတာဆိုင်မှာဟောဖြစ်ပြီးတော့ဟိုကြော်ညာပြောတော့ဘောနော်။အဲ့လိုလှုပ်ချင်တဲ့လူငယ်တွေရှိရပေါ့။ကျွန်တော်လေးချင်တာလေးရှိတော့ကျွန်တော်အဲ့လိုသင်ပေးတာမဟုတ်ကျွန်တော် sharing လုပ်ပေးမှာ။ဟုတ်။ဘာလေးတွေသိချင်လဲ။ဟုတ်။အဲ့လိုပစိုးကြီးနဲ့ပေးဝိုင်းငါတို့အဲ့လိုပြောပြခဲ့တယ်။တရား။ဆယ်ကူနေက။အော် FaceTime လုပ်ပြီးတော့မှာ FaceTime ပွဲလုပ်ပြီး FaceTime ပွဲပြီးသားနောက်ရက်ဖြစ်လာ။နောက်ရက်ဖြစ်လာ။နောက်ရက်ဖြစ်လာ။အဲ့လိုကိုကျော်ညီကိုတင်ကြီးပေါ့။အကိုကြောင်ကြီးကိုတင်ကြီးဘာတူလဲဆိုတာမသိတဲ့လူတွေပြောရမယ်ဆိုလူဆိုတာကိုအကြောင်ကိုပဲသိတယ်မရှိမှဆန်းဆန်းရှိအမုံမုံလေးကိုဟိုလည်းရဲလေးနဲ့ဂျေးမီအခုတွေရတယ်ဟုတ်တယ်ကိုအကြောင်ကိုပဲသိတယ် complex crew ကိုအကြောင်ကိုပဲသိတယ် complex crew complex crew ရဟုတ်တယ် complex crew ကိုင်းအဲ့ဘာဘာမေးခဲ့တယ်သူတို့အဲ့တော့အရန်ကြီးတီးကြတော့မမှတ်မိတော့ဘူးကွာဒါပေမဲ့တခုရှိတာတော့လို့တချင်းဘလို့လောက်ရတယ်ပေါ့တချင်းဘလို့လောက်ရတယ်ကိုရဲအဲ့တော့ငါတို့ကိုပြောပြတာတော့အဲ့လိုသူတို့ပြိုင်ဘက်အခွေလုတ်တဲ့ဟာကိုသူတို့ကြည်ရတဲ့အချိန်တုန်းကဟာလေးတွေပြောပြတယ်အဲ့လို detail ကြီးတော့မမှတ်မိတော့ကိုရဲ့အများကြီးပြောပြသွားတယ်ရှိတယ်အဲ့လိုပြီးတော့ဒါပေမဲ့အချိန်တုန်းကဘယ်သူပဲပြောပြကျွန်တော်တို့တော့ကယူစီရဟုတ်တယ်ဟုတ်တယ်အဲ့ဒါကိုပြောပြန် share လို့ရဟုတ်တယ်ပြန် share လို့ရလားဆိုတော့မမှတ်မိတော့မမှတ်မိ detail မမှတ်မိတော့ဘူးကိုရဲ့ပြောပြတော့တာအဲ့ note တွေပဲဖြစ်ပြီးမှတ်မိနေတာတခုကပြိုင်ဘက်အခွေလုတ်တာကိုကိုရဲတော့ကကြည်ဘူးတယ်ပေါ့နော်အဲ့တော့ hip hop တခြင်းတပုတ်ဖြစ်အောင်ဘယ်လိုလုပ်ရမလဲ rap တခြင်းတပုတ်ဖြစ်အောင်ဘယ်လိုလုပ်ရမလဲအဲ့တော့ဘာနဲ့ဘလို့တီးတယ်ဘာညာကွကွာအဲ့ဒါတွေအကုန်လုံးကိုရဲရှယ်သွားတယ်ပြီးတော့ freestyle ဆိုမှဆိုရင်ဘလို့ဆိုရမယ်ပေါ့အဲ့တုန်းကတော့ဘာပေါ့စာဆိုတော့ freestyle အရန်ယူနေတဲ့အချိန်ကပြီးတော့ငါတို့2010 2017ဆိုတော့ဒီမှာ freestyle မဆိုတတ်ရင်မဲ့ဒီကောင်ကရှာမပါတဲ့ကောင်သိရမလား rapper မဟုတ်တော့ရှာမပါတဲ့ကောင်အဲ့လိုဆိုတဲ့အဆောက်ယူပဲအဲ့လိုမျိုးဆိုတော့အရန်ဆိုတတ်ရင်ဒါပေမဲ့ခုနရဲရဲပြောပြသလိုဘယ်သူမေးရမလဲမသိဘူးအဲ့အချိန်မှာ big one ကလာပြောပေးမှာပြောပြပေးမှာတဲ့ငါတို့ကိုတင်ကြီးကိုညှော်ခေါ်ပေးဟုတ်တယ်အဲ့တော့ကိုရဲအဲ့လိုမျိုးဟို short notes လေး Facebook မှာရေးတဲ့ဟာလေးရှိရယ်လေဟုတ်တယ်အဲဥမာ chorus ဆိုတာဘာမျိုးသိမလဲ music style ပဲ music style ဘယ်လိုလဲအဲ့လို notes လေးရေးနောက်ပိုင်းကျတော့တိတ်မရေးတော့ဟုတ်တယ်ဟုတ်တယ်ဟိုအရင်ကကျွန်တော် screenshot တွေအရိုက်ထားလို့လေ Facebook စပြီးဟိုဖြစ်တဲ့အချိန်တော့တုံးကအဲ့လိုမျိုးရေးတာ short note လေးကိုရဲအဲ့ဟိုဟာလေးမန္တလေးမှာဆိုလို့ရှိလို့ချင်းကျွန်တော်တို့အဲ့ music နဲ့ပတ်သက်ပြီးတော့ကျွန်တော်သိတဲ့ဟာဆိုအရန်ဟိုဟာဒီဟိုဟာ hip hop ဘက်ကိုဟိုလှုပ်တဲ့လူတွေဆိုလို့ရှိရင်ကျွန်တော်သိတော့ why သိတယ်ဗျာကျွန်တော်အဲ့ဒီဟာရဲ့အရှိမသလိုဆိုလို့ရှိရင်ကိုဟာကိုစင်မင်းတို့ဟိုဟာကိုမျိုးဟုတ်တယ် YDMB ဟုတ်တယ် YDMB YDMB ကိုသိတယ် YDMB တို့နဲ့ရောအဆက်အသွယ်တွေပါလေအဲ့တုန်းကရှိတာမရှိဘူးနော် YDMB နဲ့တကယ်မှအဆက်အသွယ်အကြီးရှိတာဟုတ်အကြီးရှိတာဆိုတော့ဘယ်လိုလဲဆိုတော့ကိုစင်မင်းကမင်းမျိုးသားပဲဟုတ်ကိုစင်မင်းရဲ့အဖွဲကဟိုဗာလေဟိုဟာမဟုတ်ဘူး YDMB မဟုတ်ဘူးYDMB မတိုင်ခင်အဖွဲ X3 ဆိုတဲ့အဖွဲရှိတယ်ပြောရမယ်ဆိုပြုံးလွင်ရဲ့ first generation ပဲအော်ပြုံးလွင်မင်းမျိုးသားရပါတယ် first generation ပဲအဲ့ဒီကနေပြီးတော့မှကိုစမင်းတို့က YDMB ဆိုပြီးတော့ဖြစ်သွားတာပေါ့ကိုစမင်းရန်ကုန်နေပါချင်းနေပါလာလှုပ်ပြီးတော့ဟိုဟာဖြိုးဝေရလဲဟိုဟာပဲမန္တလေးကအခုဖြိုးဝေနေမခင်ဘူးကိုစမင်းနေပဲခင်တယ်ကိုစမင်းမန္တလေးပထမဆုံးဆိုဟိုဟာဖြစ်မယ်မန္တလေးကတချင်းနားထောင်မှုကပထမဆုံး Jewel Rhyme Jewel Rhyme တို့ပါရှိသေးတယ်။အော်ဟုတ်လားကျွန်တော် Jewel Rhyme တို့ပါရှိအဲကိုအန်ပွဲတို့ပါတော့ Jewel Rhyme ရှိကိုအန်ပွဲကိုအောင်ကျော်မျိုးဟိုအရတည်းမှာမင်းကိုဝိုင်းတည်မယ်ကိုမင်းကိုကျွန်တော်တည်ကိုမင်းကကိုမင်းကခုန2010မှာသူ Champion ဖြစ်တာကိုမင်းကအော်2000 Freestyle Freestyle ပွဲမှာ Freestyle မှာ Champion ဖြစ်တယ်ကွန်နရမှာ Jewel Rhyme ပထမဆုံးပေါ့ကျွန်တော်အရင်တော့ဟိုဟာရှိရလေ rapper magazine ရှိရ The Street The Street မှာပထမဆုံးပါလာတာမန်လေးဟိုဘွဲပေါ့ဆိုင်ကယ်နဲ့လေဆိုင်ကယ်နဲ့သူတို့နှစ်ယောက်ပုံနေနဲ့ပါလာအမဝယ်ဖတ်နိုင်လို့အဲ့ဒီအပိုင်းတော့ဝယ်ဖတ်နိုင်တဲ့ county စီကအဲ့တော့လုံးပါဘူးအဲ့တော့အဲ့ကောင်တွေမဝယ်လိုက်ဘူးလားမသိဘူးအဲ့ဆိုဟိုဟာလေဇွဲမေဟိုဟာတော့သိမယ်ကိုဝိုင်းရောသိမယ်ကိုဝိုင်းရောကျွန်တော်မသိဘူးဖုန်းဆက်တော့ဘယ်တော့မှကိုရတာနဲ့ဖုန်းဆက်တယ်ကိုဝိုင်းအော်ဟုတ်လားအဲ့မန္တလေးကိုဝိုင်းကလည်းအဲ့လိုတို့မန္တလေး hip hop မန္တလေး rap ရဲ့အဲ့လိုမွေးထုတ်ပေးတဲ့လူတွေမှာပါတယ်ပေါ့ပြီးတော့ကျတော့ဟိုခုနမိုးအောင်လည်းဝိုင်းစီရဆိုရင်ကိုဇော်ရဲတို့အော်ကိုသူရိန်တို့ကိုကြည်ကန်တို့ပြီးတော့နောက်ထပ် YAC ဟာနဲ့ခုနတွေ့ရဆိုရင်ကိုဝိုင်းတို့က family ရှိရလေဟုတ်တယ်ကိုဝိုင်းတို့ကကိုဝိုင်းတို့ကကိုဝိုင်းတို့ကMHF ဟုတ်ကိုဝိုင်းတို့က MHFMHF အချိန်ကောင်းတွေပါတည်တာမန္တလေး hip hop fan YNC နဲ့ YH ဟို MHF နဲ့ပေါ့
ငါတို့ရဲ့အရှိန် generation တွေပေါ့အဲ့ပြီးတော့ IYC ကနေပြီးတော့မှပဲဟိုဒေါက်တာ13မျိုးပါတော့ငါတို့ဒေါက်တာ13ကျော်တည်တီးတီးတမဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့သူဆိုရင်ဒေါက်တာ13ဆိုရင်ဟိုဗာလဲစာရေးဆရာဦးစုငယ်ရဲ့သားဩပြီးတော့ဟိုဗာလဲသူ့အကိုဗာလဲကုသရင်ကလည်း IYC ရဲ့ rapper ပဲအဲ့လိုမန်လေးရဲ့ first generation တွေရဲ့ rapper ပြင်ဦးနှွင့်မှာဆိုလို့ရှိရင်တော့အလက်နယ်ဟိုဗာလဲဟိုကုသမင်းနဲ့ရှိတယ်အဲ့လိုဟုတ်တယ်ဟုတ်တယ်အလက်တီးတဲ့ဟာတွေတော့ကျွန်တော်တော်တော်များများနားထောင်လို့ရတယ်အလက်ကကွယ်စက်တို့ wide wide ဟာတဲမှာတီးလားတီးရအလက်တီးတယ်အလက်ကလည်း wide wide တဲပါ wide wide တဲလည်းပါ wide wide လည်းပါအလက်ကအဲ့လိုအလက်နဲ့ငါနဲ့စတူတယ်အလက်က18နဲ့သားပဲရှိသေးတယ်ဟုတ်အဲဆောင်းဝန်တဲလန်ကောင်းတယ်အဲ့လိုစောင်းရမ်းမိုက်တယ်ဟွာအဲ့ခေတ္တကဆိုလို့ရှိရင်အဲ့ခုနဗာ channel ရုပ်အဲ့ခုန first time let's game ပါဆိုလို့ရှိရင်ဒါ semi creation ဆိုတာဟာကျွန်တော်အဖွဲ့ရှိရဟုတ်လားဟုတ်တယ်ဟုတ်တယ် semi creation ဟုတ်ပါတယ်ပြီးတော့ဒီကောင်ရဲ့ဟိုပါလေပြန်မစုံစည်းနိုင်တော့ video ဒီကောင်နေရတာဒီကောင်ယာတို့ကိုသိကြတာကွယ်လာအခုခေစားနေတယ် creative director အဲ့စတဲ့နေစတိုင်းနေပါအဲ့ဒီ connection မရှိခဲ့တာဟုတ်တယ်အဲ့တော့အဲ့လိုရှိရဟာနေရအောင်ရိုက်တယ်အဲ့လိုကျွန်တော်အခုရိုက်နေ black magic တွေပါမဟုတ်လို့ 60D ဆို60 DD နဲ့အခုနီအခုအဲ့လိုဇဲပြောလို့ပေါ့နော်ဇဲပြောလို့ဟိုဘယ်လိုရမလဲတချင်းဆိုပြီးကြံနေခဲ့တာဟိုဝိုင်းဆက်ရဲ့ OAC ရဲ့ပဲရှိတယ်ပေါ့နော်အဲ့တော်တော်များများပြောကြတယ်ကွာဒီနှစ်တွေဆိုပူဆိုးတယ်ပေါ့ဒီနှစ်တွေဆိုပူဆိုးလို့ပေါ့ဟိုအရင်ကတည်းဝိုင်းဝိုင်းကတည်းအားပေးခဲ့တဲ့လူတွေဆိုအာဝိုင်းဆက်နဲ့ကို OAC ကတော့အဆောတော်ဖြစ်ပြီးတော့ဟိုဘာပေါ့တော်သေးရပေါ့နော်ကျွန်တော်တို့ကဟိုကုမိုးအောင်တနာရတယ်ပေါ့ကုမိုးအောင်ဆိုအရေးချင်းရှိရတာနဲ့ဘာညာကုကွာဆိုအခုကျွန်တော်ဂျုံလုံးတခါလဲပြောလိုက်ကုမိုးအောင်မတနာနဲ့ချမ်းသာနေပါအဲ့ဒါကျွန်တော်တွေ့ပါအဲ့ဒါပြောပြမယ်အမေကအဲ့လိုဟိုအချစ်လို့ပြောတာအဲ့ဒါပြီမောတနာပါတယ်ဆိုတော့ချစ်လို့ပြောတာအဲ့ချစ်လို့ပြောတဲ့လူတွေကိုကျွန်တော်အဲ့လိုဒီ podcast မှာကျွန်တော်တခါလဲပြောပြခဲ့မယ်ဟို Oasis ကပေါ့နော်ကျွန်တော်မချမ်းသာပါဘူးကျွန်တော်နှစ်ကောင်ဆိုကိုယ်ပိုင်အိမ်တော်မရှိသေးဘူးဒါပေမဲ့Oasis ကအဲ့လိုမောင်းတဲ့ကောင်ပြောပြမယ် Oasis ကအဲ့လို Toyota SEO လေးမောင်းနေပေါ့ Wayne Z က Toyota Vis လေးနှစ်စီးလုံးအဆုတ်လေးမိုးအောင်က Las Vegas မှာ Tesla Model Y မောင်းတေချာပြောတေချာပြောပုံမှန်တနာနေလို့တနာနေမှာဆိုလို့ကွယ်သက်ပြောမိုးအောင်ကျွန်တော်ကောင်နေမှာရှိရဲ့မိမပါခေါ်ပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ဘသူတနာရမလဲတနာကိုမစင်လားစင်လားတော့မစင်လားကျုံလုံးတခါတည်းဆိုရင်မင်းပြောတဲ့စကားကိုပြောရမယ်ဆိုအဲ့လိုပတ်စံနေအစဉ်ပြေပြီးဆောင်းဝန်းချမ်းသာမယ်လို့ထင်ဒီလောကတွေဝင်မလားဝင်မလားအဲ့လိုတော့မဖြစ်နိုင်ဘူးမဖြစ်နိုင်ကျော်ရှိရဲ့ကားလေးပဲရောင်းလိုက်ဟိုကဟိုကောင်ရှိနေမယ်အဲ့တော့ဘသူတနာရမလဲကိုမစင်လားဘောကျွန်တော်တွေ့ပါတယ်ဘော easy ပဲ fly နေတယ်အဲ့ဟိုနေ့ကတော့ဖုန်းပြောသေးတယ်ဒါအချိန်နေပါညာကိုဆိုတော့ထုံးစံနိုင်မလို့နော်ဟိုလိုပေါ့ဒါအခုအစအတော်မို့လို့ပါအစဉ်ရမ်းပြင်းနေပါညာနိုင်ငံသားမှသွားနေပြီးလုံးနော်လူတိုင်းရုံးကန်နေရဟုတ်မဟုတ်သူတို့ကလည်းသူတို့ survivor ဖြစ် survivor ဖြစ်အောင်လုပ်နေတကူကတော့လောက်ကိုလုံးအောင်လုပ်အောင်ဒီတက်တော့နည်းနည်းပြည့်ရလို့ထင်တယ်အဲ့ဒါငါပြောပြီးစီးတဲ့တော်ပြောပြီးအဲ့ဒါမဟုတ်ကိုရွေးချယ်တဲ့ဒီ live နဲ့ရောပတ်သက်ပြီးတော့နောက်လိုက်ပဲရတယ်အဲ့ရဲ့ကြီးကိုပုတ်နေပြောရင်တော့ good question ငါကိုဗစ်အပီးလောက်တော့လာမှမသိပါဘူးမိုးထက်နဲ့ငါနဲ့အဲ့လိုမှတော့နှစ်ကောင်မိုးထက်တို့ရက်ကွက်ထဲမှာပဲတီးဆိုင်ထိုင်ရင်လည်းပြောပြတာလည်းရှိတယ်ဘာလဲဆိုဟုတ်ပြီငါတို့ဒီဟာမလုတော့ဘူးဆိုရင်ဘာလုပ်မလဲမလုတော့ဘူးဟုတ်ပြီမလုတော့ဘူးဒီရတယ်ဘာလုပ်မလဲငါတို့ပုံစံနေတယ်ဟုတ်တယ်မလားအတန်းပညာပါညာလည်းအဲ့လိုပွဲရထားတဲ့ကောင်ဒီဘာလဲရှားတယ်ကွာအဲ့တော့တိုင်းသွားပြီးတော့လုံချုံကြီးစောင့် security သွားရှောက်မယ်ဆိုတော့ငါတို့ body နဲ့ဟုတ်ဘူးမှမခံဘူးဘလို့လေကွာကျေးဇူးသူတော့အောင်ဆုံးဆက်ကြည့်လားအောင်ဆုံးဆက်ကြည့်ရအောင်ပါအောင်ဆုံးဆက်ကြည့်အောင်ဆုံးဆက်ကြည့်လို့ခံမဲ့ကောင်မရှိဘူးတာတင်နောက်တစ်စနေနေမရတော့အဲ့တော့ကျတော့ဟိုနောင်တရရရှိလားဆိုတော့အရန်အစင်မပြေနေတဲ့အချိန်ဆိုတော့နောင်တရဥမာမဲ့ခုနပြောသလိုမျိုး OS နဲ့ငါနဲ့စပြီးတော့တွေ့တဲ့အချိန်မှာဘယ်လိုလဲဆိုတော့ငါအမငါ့ကိုခေါ်တာအဲ့တော့နိုင်ငံရေးတွေပါရမကောင်းသေးဘူးပေါ့အဲ့တော့ငါအဲ့လို US မှာနေတဲ့အမငါသားဘန်ကောက်တီပဲကွာကိုရအောင်လာတယ်မင်းကြောင်းတက်ဖို့လေအကုန်လုံးကြီးကြီးစီစဉ်ပေးမယ်အမဟိုမှာပဲနေဟိုမှာပဲအလုပ်လုပ်အဲ့ချင်တော့မဟုတ်ဘူးသူကြွားနေတယ်ရပ်ပါလောက်ရှာမြန်မာနိုင်ငံဂီတလောကကြီးကိုကဲတင်မလာမှာပြောင်းလဲပြစ်မှာဟုတ်လားဟုတ်တယ်တော့ဒါမဲ့အခု10နှစ်လောက်ကြာလာတဲ့အချိန် online ပေါ်ဟာသားလို့ပဲကိုဟာကိုတော့မနေကဲတင်နေရတာတော့ဂီတကြီးကိုကဲတင်မှမဖြစ်ဘူးဂီတလောကကြီးကိုကဲတင်မှုဆိုတာမဖြစ်နိုင်ဘူးအဲ့တော့ဟိုအရင်အစင်မပြေနေတဲ့အချိန်အောင်နောင်တရတာပေါ့အထူးသဖြင့်တော့ဟိုလူပြောလို့သူများတွေ survivor ဖြစ်နေတဲ့အချိန်ကြီးမျိုးဆိုတော့ပူဆိုးတာပဲဒီတခြားတစ်ခုရွေးမယ်ဆိုရင်ခင်ဗျားရွေးကြလား
ဒီချိန်မှာအဲ့ချိန်ရတော့ပြန်ယူယူရမယ်ဆက်ဟုတ်တယ်ကွာတဲ့အဲ့ timeline ကိုပြန်သွားပြီးတော့ဒီရောက်ဒီရောက်ဗျာကွာတဲ့ dream ရဲ့ချိန်ခဲ့မယ်ဆိုရင်မယူရဘူးကွာတဲ့အဲ့တော့နောက်နောက်ရတာမဟုတ်ကွာတဲ့ပင်မန်းတာဟုတ်တယ်အေးတကယ်တခါလေးကနောက်နောက်ရလေးထွက်သွားလိုက်ခြင်းတယ်ဟိုအဲ့လိုပင်မန်းအားလုံးအဆက်သွယ်အရန်ပင်မန်းဟုတ်တယ်တကယ်တကယ်2010ကျွန်တော်စလုပ်တဲ့အချိန်ကနေစပြီးတော့ပတ်စံဝင်တာမဝင်တာမဟုတ်ဘူးဒီပတ်စံမဟုတ်ပတ်စံမဟုတ်ဘူးဟိုအဲ့2010ကနေစလို့2015မှာကျွန်တော်တို့နှစ်ယောက်ခွေထွက်တာဟုတ်တယ်အဲ့2010ကနေစလို့ဂျားရဲက9နှစ်တာတွင်းရပတ်စံတပြားမှအင်ကမ်းမရှိဘူးကျွန်တော်မှာရှိတယ်လုံးနေတာအင်ကမ်းမရှိဘူးအင်ကမ်းပတ်စံဟိုအလုံးလုံးရတရက်ကို1000ပဲရတယ်အဲ့ဒါနဲ့ကျွန်တော်တို့ဒီတချင်းလောက်ရတယ်ဟုတ်တယ်တချင်းလောက်ရတာဆိုတော့အဲ့ငါးနှစ်အတွင်းမှာပြန်ပြီးတော့ဟိုစဉ်းစားမယ်ဆိုအင်ကန်ကလည်းလုံးဝမရှိဘူးဒါပေမဲ့နောက်နောက်ရလာဆိုတော့ကိုလုံးရခဲ့တဲ့တချင်းတွေနဲ့ပတ်သက်ပြီးတော့ဆိုရင်တော့နောက်နောက်မရဘူးကိုတားရကြံခဲ့အဲ့လိုမျိုးပေါ့နောက်ဆုံးဆွဲရငါပြောမယ်မင်းတို့4ထွက်ပြီးသွားပြီ2015ပြောသမားထွက်တဲ့အချိန်မှာ4ထွက်ပြီးသွားပြီနော်ဟုတ်ပြောသမားထွက်ဩပြောသမားနောက်မှထွက်တာပြောသမားနောက်မှထွက်တာဟုတ်တယ်ဟုတ်တယ်အဲ့ဒီပြောသမားထွက်မဲ့ဒီဇင်ဘာလမှာဘာနဲ့ဥယျာစင်းနဲ့နှစ်ယောက်ပေါင်းပြီးတော့ပတ်စံ4000ပဲရှိဟုတ်အဲ့လိုတဘောပေါ့အဲ့လိုဟွာပြီးတော့ရန်ကုန်မြို့ကြီးမှာဟုတ်တယ်တင်မလားငါတို့မန္တလေးတို့ပြင်လို့လည်းမဟုတ်ဘူးပါပတ်စံမရှိဘူးကွာအိမ်ပြန်မယ်အိမ်မစားစရာရှိတယ်မဟုတ်ဘူးအဲ4000ကုန်သွားရင်မနေ့ပြန်1000လုံးငတ်ပြီဟုတ်တယ်အဲ့လို situation မျိုးတွေအများကြီးပေါ့အဲ့တော့ခုနမင်းပြောသလိုပင်မန်းတာပင်မန်းတာနောက်နောက်ရတာမဟုတ်ဘာဖြစ်လို့အဲ့အချိန်ကိုပြန်သွားပြီးတော့ကဲနောက်တစ်ခုရွေးချက်မလားဆိုလဲရွေးချက်မလုပ်လားမမရွေးချက်ဘူးဒါပဲဟိုအဲ့အချိန်မှာ passion ဖြစ်နေရဒါပဲဒါပဲပင်မန်းတာဆောင်းအောင်ပင်မန်းတာတကယ်ပြောကွာကပြန်ချိန်ကြီးလိုက်လို့ရှိလို့ရှင်အခုအခြေအနေနဲ့အဲ့ဒီလုံးရဲခုနအိုကြီးခုနပြောသလိုမျိုးအိမ်ကနေ1000ပဲရတဲ့အခြေအနေနဲ့ရှင်ကြည့်လိုက်မယ်ဆိုလို့ရှင်အခုချိန်နေအများကြီးကောင်းလာပေါ့ဟုတ်တယ်အဲ့ပါဗျာဟုတ်တယ်ဟုတ်တယ်ကိုယ်ကအဲ့လိုတာဝန်ကပူပူကြီးလာပါဟုတ်တယ်ကိုယ်ကအဲ့လိုစကုတ်ကြီးကကြဲကြဲလာဟုတ်တယ်အဲ့ပင်မန်းတာလည်းပူပူကြီးလာမှာကိုယ်ကဟောပေါ့တတိယမရှိတော့ဒီရဲမှာအဲ့တော့ကခုနပြောလို့ပတ်စံ4000နဲ့ဟင်ခွေထုံးလုံးမယ်ထုံးမှာချမ်းမယ်အဲ့လိုရှိချမ်းအဲ့တော့ချမ်းဒီအချိန်မှာပတ်စံ4000နဲ့ဟမ်အစ်စေးလေးဘလို့မလုပ်ပါနဲ့ဘာလို့မလုပ်ပါလဲ။ပတ်စံ4000ကဘာမှတော့မဟုတ်ဘူး။ဒါပေမဲ့ကွန်မရှာသမ်းမနဲ့ကွာဒီ4000လေးကုန်သွားပါအောင်မလို့တန်းတားမိမှာတဲ့။အဲတုန်းကတော့မဟုတ်ချာ။အင်းအဲတုန်းကချာ။အရန်ပင်မန်းလာတာပဲ။ကျွန်တော်တို့လည်းအဲ့လိုမျိုးဖြစ်တယ်ကွာ။ဒီကောင်လည်းဖြစ်တာပဲ။အခုဆိုရင်ဗျာဒီကောင်ဆိုလို့ရှိလို့ရှိရင်ချမ်းသာတယ်လို့ပြောလို့ရတယ်။ကျွန်တော်လည်းရှင်းကြည့်မယ်ဆိုရင်ဒီလား။ဟုတ်ဗျာဒါပေမဲ့ဒီကောင်ဆိုလို့ရှိရင်လည်းအခုကပင်မန်းနဲ့ကာလာတွေရရှိတယ်။ဟုတ်တယ်။အဲ့လိုမျိုးကတော့ဖြစ်မှာပဲ။ဒါပေမဲ့နောက်တလန်းကိုအဲ့လိုမျိုးအဲ့နေရာသွားပြီးတော့ခဏအိုးကြီးမေးတဲ့မေးခွန်းလိုမျိုးပေါ့ကျွေးမလားဆိုလို့ရှင်တော့မကျွေးတော့မကျွေးလားဒါပဲလုတ်တတ်တယ်ဆိုတဲ့ဟာကိုကဒီအချိန်နဲ့ရောက်တဲ့အချိန်မှာတိပြီးွားဟုတ်တယ်ခေါင်းနဲ့အချာဘာမှမလုပ်တာခေါင်းမှာအဲ့ဒါဆက်ဖက်မှာအတော့မဝင်ဘူးဘယ်ဘာအတော့တခုရှိတာပေါ့ခုနလည်းမဟုတ်နောင်တရရတယ်ဆိုတာတက်ပေါ့အဲ့လိုဂျားထဲမှာတော့ကိုဗစ်ကာလတွေပါနေတဲ့အချိန်မှာလုံးဝ stop သွားတဲ့အချိန်ပေါ့ငါဆိုအဲ့လို YouTube channel တွေပါပြတ်သွားတယ်ပေါ့အဲ့အဲ့လိုအချိန်တွေမျိုးတွေမှာကျတော့ငါအမှဆုပဲမင်းကပြောတာပဲငါလာခဲ့ဆိုတဲ့အချိန်တော့မင်းလာခဲ့ဒီချိန်အမေရိကန်မှာကောင်းစားနေတယ်ဟုတ်ဟုတ်တယ်ဟုတ်ဟုတ်တယ်ဟောအဲ့လိုတွေးမိတာဟောအဲ့ဒါလေးပါပဲအဲ့ဒါလေးပါပဲအဲ့လိုအိုကြီးလည်းအရင်နောင်လာရမဟုတ်မရှိနောင်လာမရဒီကောင်ကမနေ့ကဒီကောင်တက်ခွာရောက်တာတွေကငါစေးအများကြီးပါဥမာဘယ်လိုလဲဆိုတော့ငါတို့အဲ့လို2015မှာလို့ official query တွေပါထွက်ပြီးတော့ဇီအားဟိုအိုက်ခက်ကလိုမျိုးပြောရမှာဆိုတော့အခွေထွက်တဲ့အတွက်အဆိုးတော်ဖြစ်ပြီးသွားရေဒီကောင်အဲ့လိုအရင်ဝေခွဲမရတယ်ပြင်တယ်ဘာလဲဆိုတော့ငါတို့ပြင်မနာနှစ်ချိတ်ရှစ်စုဟုတ်ဒီကောင်အဲ့ချိန်မှာဒီကောင်ဝေးတင်ဆောင်ဝယ်တော့ဖြည့်ရအောင်ဖြည့်ရအောင်ဝင်စားငါဆောင်ဝယ်ဖြည့်ရင်ကောင်းမှာခုမှလည်းပတ်စံရငါဒီကောင်ကပြောမင်းဘလောက်ရမှာအမတညောင်ဘလောက်၈သိန်းလား၁၀သိန်းလားဘယ်အဲ့တော့တညမှာ၃သိန်းဆိုတာတော်တော်များနေ၃သိန်းဟုတ်လို့လား၃သိန်းထက်တော့၃သိန်းထက်တော့ဈေးတောက်၃သိန်းလောက်ပဲဟုတ်တယ်ဟုတ်လားအေးထားပါအဲ့၃သိန်းပဲထားပါတော့ငါဒီကောင်ဘလို့ဈေးထိုးရလဲဆိုဟင်ဆံမွေးကနောက်နှစ်ဖြည့်လို့ရမင်းကိုတညလုံးချင်းဆိုတော့ပတ်စံ၃သိန်းဒီကဲမှာဘာမှရှာမလဲဟုတ်တယ်စုံမယ်ဆံမွေးဖြည့်ရင်တေးကြတာဆီယမ်မကတော့၃သိန်းမပေးဘူးဒါပေမဲ့ဒီဘက်ကပတ်စံရမှာဆိုတော့၃သိန်းရမယ်အဲ့မှာအစတော့ကတော့တချင်းဆိုပြီးသွားဖြည့်ဖို့ကြိုးစားတယ်ဒါပေမဲ့တလုံးမှလည်းစားမသိရတဲ့ဖြည့်ဖို့ကလုံးဝမဖြစ်နိုင်ခုနကလိုမျိုးနောင်နဲ့မရခဲ့တဲ့ကိစ္စရင်မှာဒီဘဲပြောလို့ဆေးထိုးတာရင်မှာသူနဲ့ကျွန်တော်ရှင်ချင်းအဲ့2010ကနေ2015နောက်ပိုင်းကအဆင်ပြေသွားတယ်လို့တော့မဟုတ်ဘူးဒီနောက်ဆုံးကိုဗစ်မငတ်တော့ကျွန်တော်တို့လုံးဝပေါ်သိရမလားဟိုအဆင်ပြေပတ်စံနေနေဝင်နေဆိုတာကိုဗစ်မတိုင်ခင်အချိန်ကမှစတာကျွန်တော်တို့တော့ကအဲ့ရှေ့မှာကခုနပြောလို့ရွှေတိုင်းဟိုထွက်ထားတဲ့အပြင်ရွှေတိုင်းမဟုတ်ဘဲနဲ့တခြားဟိုပေါ့ဒီရောက်အဲ့တော့ကကြတော့ဟို music video လည်းမထွက်ဘူး MP3 ပဲဟိုမှာနားထောင်ရတာကျွန်တော် website တွေကနေနားထောင်ရတဲ့ခေတ်ဆိုတော့အဲ့ချိန်မှာအဲ့တချင်းတစ်ပုတ်ကို MP3 အတိုင်းရောင်းသွားခဲ့တဲ့ဟိုဟာကိုဘယ်လိုပြောမလဲအဲ့ဒါကိုမလဲခြင်းခုနတချင်းဆိုတဲ့ဟာရင်းနဲ့အဲ့ချိန်မှာကြည့်မယ်ဆိုရင်သူလည်း mistake ကိုပတ်စံမရှိပဲထုတ်
ကျွန်တော်လည်း mistake ကိုပတ်သက်မရှိပဲထုတ်အဲ့ချိန်မှာကျွန်တော်ရဲ့စပြီးတော့ထုတ်တဲ့ mistake တွေက2010လောက်ကနေစတယ်ဟုတ်ဟိုဟို wineset နဲ့ခုန wineset ရဲ့အလက်ရဲ့ကျွန်တော်ဘေးနိုင်တဲ့ rubber ဆိုရင်ဟိုကျွန်တော်ဆိုင်ကအစုံနဲ့သူတို့နေရာကိုတွားခေါ်တာတွားခေါ်ပြီးသင်းစတူဒီယိုတွားဖို့အဲ့လိုတွားခေါ်တယ်တွားခေါ်လို့ရောက်လာခဲ့ပြီကျွန်တော်တို့သင်းသွင်းတယ်သူတို့နေရာကဟိုတယ်အစုံမှာလာတယ်အဲ့တော့ဟိုတယ်တော့မဟုတ်ဘူးပေါ့အဲ့ခုအဲ့ရိတ်တာပေါ့အဲ့ရိတ်တာလို့ခေါ်တယ်အဲ့အဲ့ရိတ်တာလို့မှာလာတယ်ဘာလို့ပြောလဲတဲခုခံတဲခုခံဟိုတဲခုခံနဲ့အိတ်တာမတူဘူးမတူဘူးအိတ်တာနေတယ်အိတ်တာနေတယ်ဟုတ်တယ်အဲ့လိုမျိုးမှာလာတယ်တရက်မှာလုံးလုံးရှိ3500လား4000အဲ့လိုမျိုးမှာလာတယ်ကျွန်တော်တို့သင်းသွင်းအပြန်မှာဟိုဒီဒုက္ခရောက်နေတဲ့ကောင်ပို့ပြီးဒုက္ခထပ်ပြီးဘယ်လိုလဲဆိုတော့ဒီဆိုင်ကယ်စီးပြီးအမြန်မှာဆိုင်ကယ်ကစုံနေကြတယ်ဘိန်းမှာထပ်ပေါက်ပါ3000လောက်ကိုကြည့်ရတဲ့အချိန်မှာဘိန်းပါဘယ်ထက်မရှိဘူးအာကျွန်တော်ဆိုင်ကယ်ကိုတွန်းလာတာအဲ့လိုအားကြီးနဲ့တွန်းလာအဲ့လို200-300ပဲရှိတာနော်အဲ့ဒါတော့မရှိမရှိဘူးနောက်ဆုံးဇွဲရအဲ့လိုဒါဒီအချိန်မှာသိရမလားဟိုငါတို့ဟိုမီဒီယာဘာညာအင်တာဗျူးဆိုတော့ဒီမှာကျွန်တော်တို့အစိုးရဖြစ်ဖို့ဘယ်လိုရုန်းကန်ခဲ့ရပါအရန်ပြောလို့ကောင်းတော့ကွာဒါမှမဟုတ်ပုံမှန်လင်းလင်းပြောပြတယ်ငါနဲ့အလက်နဲ့အဲ့ဒီ mistake ကိုမန်ဒလေးကိုဆင်းလာပြီးတော့လောက်တဲ့အချိန်မှာငါနဲ့အလက်နဲ့ကမနဲ့ဆိုရင်အသေးအိတ်တာဟုတ်နိုးတိုင်းဘိုက်စားလို့ဟုတ်โนไลน์เบรคฟาสต์อ่ะဟုတ်17လောက်มาထိုင်เบรคฟาสต์เนี่ยลันช์เนี่ยတွဲစားလို့ရတည်လားပြီးတော့ကွန်းနေစားကွန်းစားရင်ဘိုင်းမစားဘူးတည်တည်အလောက်ထိတကယ်ပြောတာကွန်းမတော်ရောကွန်းမရှိရတော့ကွန်းကွန်းမရှိရတော့မရမရဟာအကိကကွန်းမဝင်နိုင်လို့ဘူးထင်တာပဲကွန်းတော့ဝင်ဝင်နိုင်တယ်တည်ကွန်းကအဲ့တော့3000လာနေတော့အဲ့လောက်ရှိ2500ဆိုတော့အဲ့တက်ကွန်ကငါဖြစ်နေပြီဝင်နိုင်လို့ဆိုတော့ဟုတ်တယ်3000 4000ဒါပေမဲ့အဲ့ခုန mistake ထွက်ဖို့ပတ်စံဘယ်ရရလာဆိုတော့ကျွန်တော်ခုန wifi မှာ studio ရှိတယ်ဟုတ် wifi studio မှာဟိုဒီတချင်းသွင်းတဲ့အချိန်ကနေနားရင်လူတွေကခုနယောက်ျားကြီးအများကြီးစုသွားဘာဖြစ်လဲဆိုဖဲရိုက်ဖဲရိုက်တော့သူလည်းဖဲနိုင်ကျွန်တော်လည်းဖဲနိုင်အဲ့မှာပထမဆုံးထုတ်တဲ့ mistake ကိုဖဲရိုက်လို့နိုင်တဲ့ပတ်စံနဲ့ထုတ်ဟာအဲ့တော့ mistake ကိုကြောင်းမလိုက်ပြီးတော့ဟောပါလေငါကျတော့ငါကန်ထက်ကောင်းတာငါကန်ထက်ကောင်းတာဟောပါလေအဲ့တုန်းကဟောပါလေ MAMC လား MAMC website ကမြန်မာဖြစ်ဖို့ဟဲ့အဲ့ရှင်းတယ်နေမှာထွက်ပြီးတော့အဲ့လိုပေါ့နော် MYMC ကိုပြောတာ MAMC ရမမ MAMC MAMC online website တူဟဲ့အဲ့လို website မြန်မာ all music channel ဟုတ်တယ်ဟဲ့ရှေ့မှာရှေ့တစ်နှစ်မှာကျွန်တော်စုရတယ်နောက်တစ်နှစ်မှာသူစုရတယ်အဲ့လိုမသူတို့ကအဲ့လိုဟောပြောအဲ့မှာကိုယ်စုရဖို့ပတ်စံပေးစုရရင်ပတ်စံပေးပတ်စံပေး mistake ထုတ်ဖို့ချင်းနေဟောပေါ့ဟောပေါ့အဲ့လိုခွေထုတ်ဖို့ message ထုတ်ဖို့ပတ်စံလိုနေဆိုတော့တကယ်လိုနေလေလိုနေတော့ဟုတ်တယ်လိုနေတယ်ပေါ့အဲ့ဒါနဲ့တို့ကကျွန်တော်တို့ sponsor ပေးကြလို့ပေါ့နော်ပတ်စံမဲ့ပေးမယ်ပေါ့တသိန်းခွဲလားနှစ်သိန်းလားမသိဘူးအဲ့ brother ကကိုရန်ရှင်းလားမသိဘူးသူနာမည်အဲ့ဂျပန်နေပါလမ်းပို့ပေးအော်အဲ့လိုကွာမြန်မာနိုင်ငံမှာအဲ့လိုအဆိုးရောဖြစ်လာတယ်ပါညာကွာဆိုအဲ့လိုဘယ်သူမှမသိဘူးအဲ့ဘဲအဲ့ brother ဆိုလေအခုချိန်ဒီလည်းငါနဲ့အဆက်အသွယ်မရှိဒါပေမဲ့အဲ့လိုမျိုးပေါ့ဘယ်သူမှသိစရာမလိုဘဲနဲ့ support လုပ်ပေးတယ်လူတိုင်းမှာရှိရှိဆိုရင်မင်းမှလည်းရှိမှာပဲတဲ့မှာအဲ့ကျွန်တော်မေပေါ့ပါတစ်ချက်ရိုက်ပြီးတော့3000ပေးခဲ့ဘယ်သူမှမသိခဲ့ဘူး invisible support ဒါဆူရတဲ့အပုပ်ဆိုအဲ့တော့မှတ်မှတ်ရေးရကျွန်တော်အဲ့ချိန်မှာရွှေထူးနဲ့တခြင်းဟုတ်ရွှေထူးနဲ့တခြင်း1နှစ်3ဆွဲတခြင်းအဲ့မှာရန်ကုန်မှာအော်ဘောဂျီတော့ကနေပဲခင်လာရွှေထူးနဲ့ကျွန်တော်စခင်ပြီးတော့ဒီအဲ့တချင်းကိုတွက်ပြိုင်တော့အိုက်ချင်းစုရဟုတ်အဲ့မှာမှရွှေထူးနဲ့ဒီဝိုင်းဝိုင်းနဲ့ခုနဆက်နွယ်မှုကဟိုစတာအော်ကျွန်တော်လည်းအရင်ဆုံးရန်ကုန်ကျွန်တော်ရန်ကုန်တက်လာတော့ကျွန်တော်အရင်သိဟုတ်အရင်သိပြီးတော့တချင်း1နှစ်3ထောက်1နှစ်3ပြီးတော့နေငေါ့မုံနေဆိုတချင်းလာမသိနေငေါ့မုံနေသိ1နှစ်3ကျွန်တော်မသိ1နှစ်3ကအရွှေထူးတီးရဟုတ်လားရွှေထူးတီးရတီးရဟုတ်ကဲ့ဒီစပရိုဂျက်ဆာရွှေမရှုံးနဲ့တော့တီးရတကယ်ပြောတာဒါပေမဲ့အဲ့တော့ဆိုရင်ဘယ်လိုလဲဆိုတော့ကျွန်တော်မန်လေးကနေအဲ့လိုတက်လာပြီးတော့ရွှေထူးအိမ်မဟုတ်ဘူးအဲ့ဒါရွှေထူးအိမ်အောက်ကိုရောက်အိမ်အောက်ကိုရောက်ပြီးတော့ဘီယာတိုင်းပါညာသွားမယ်ဆိုတော့အဲ့ဒါတချင်းတီးရတော့တီးလုံးကြီးကိုတကောင်ယူတယ်အဲ့မှာအစခင်တော့ကျွန်တော်တီးလုံးကြီးယူတယ်ယူမှာလိုက်တာရလို့မှာစိမ်းနေလေအဲ့ဒါယူမှာအခုကတက်ပြရပါမန်လေးကလာတဲ့ကောင်လေးပေါ့အဲ့တီးလုံးကြီးတီးလုံးရဲ့အဲ့ဒီဆိုတာကတော့တချင်းကတူလောက်တာတချင်းကတူလောက်မယ်သူတီးလုံးဝယ်ပေါ့အဲ3000လားမသိ3000ဟိုသောများတယ်ဟုတ်တယ်အဲ့ဒါ3000များ3000များဆိုဘယ်လိုလဲဆိုတော့အဲ့မှာမှကျွန်တော်ဗီယာတိုင်းထိုင်နေခင်ဝိုင်းအချိန်မှာဘာဖြစ်လဲဆိုတော့ဒီချင်းဒီချင်းလုံမယ်ပေါ့စတူဒီယိုမှာအဲ့မှာ GHY လာပါစတူဒီယိုလေးဟိုရှိရယ်ကြီးမလာရစတူဒီယိုအော်ဟောကျွန်တော်တစ်ခါရောက်ဘူးလေ6လာမှလားမသိဟုတ်တယ်ဟိုဘော်ဆုံးနေမှာအကူခန့်ခေါ်ပါလားမသိဟုတ်တယ်ဟုတ်တယ်ဟိုကဘာလဲဘာလန်းလဲမသိအဲ့နတ်စင်လန်းနားလေးမှာဟုတ်တယ်နတ်စင်လန်းနားဟုတ်တယ်အဲ့စတူဒီယိုမှာအဲ့တချင်းသွင်းပြီးတော့အပြန်ကြတော့အဲ့3000ပဲအဲ့ဒီကောင်နဲ့ကြောင်နဲ့အဲ့တချင်းသွင်းနဲ့မှခင်သွားတာဘာဖြစ်လဲဆိုတော့အဲ့3000ကိုကျွန်တော်ဘီယာတောက်ပလိုက်တာအကုန်ကုန်ပြီ။ဟာတရားလို့ဘီယာဟာ။ဒီကောင်တော့အဲ့ဒီကောင်3000တော့ဘီယာပြောင်းဝယ်တိုက်တယ်။ဘီယာပြောင်းဝယ်တိုက်ရတော့အဲ့မှာမှအဲ့တချင်းလဲထွက်သွားတယ်။ထွက်သွားပြီးတော့အဲ့ဒီညက်နေပဲကျွန်တော်ဘီယာပြီးတောက်ပြီးအဲ့နောက်ရက်မနေ့ကျွန်တော်မန်လေးပြန်။ဒီကောင်အဲ့ချိန်မှာမှဟို
ဒီခုန3000လဲဒီကောင်ပြန်တိုက်လိုက်တယ်ဘာညာကြီးကမှာဒီကောင်ကျွန်တော်စောင်းခင်ပါအားတယောက်သားသိရမလားအားဒီကောင်ဒီကောင်ကောင်းလို့တင်လို့ကောင်းတယ်ဗောဟုတ်ကောင်းလို့တင်လို့ကောင်းတယ်ဆိုပြီးခင်သွားတဲ့အချိန်မှာဒီကောင်မန်းလေးကိုရောက်မန်းလေးကိုရောက်တဲ့အချိန်မှာသူတို့နဲ့ကျွန်တော်ရောဝိုင်းဖြစ်နေပြီဖြစ်နေပြီဒီမှာဒီကောင်ကဘာလဲဆိုတော့တရေရင်ကြောက်တယ်ဒီကောင်တရေရင်ကြောက်တယ်အဲ့ဒီအကြောင်းကဘာလဲဟိုတယ်မှာဟိုတယ်မှာသိရမလားဟိုတယ်မှာကနေခင်းအောင်လေမင်းရန်ကုန်မှာရန်ကုန်မှာလားမန်းလေးမှာလားဆိုတော့အဲ့မှာကျွန်တော်ရန်ကုန်မှာဗောဘာညာအဲ့မှာជីတော့ကနေပဲမန်းလေးမှာဘယ်သူတွေရှိလဲမင်းငွေချင်းတွေဘာမရှိဘူးလားဆိုပြီးရှိရဲ့လို့ဟိုငါတော့မရှိဘူးလို့ငါရဲဟိုရဲဟိုတယ်မှာရဲဟိုတယ်မှာအဲ့တော့တက်ခုကန်လားဟိုတယ်လားမသိဘူးအဲ့တခုတော့ငါအဆောက်ရမ်းကြောက်လို့တက်ခုကန်ဘာမှဟိုတယ်မှာတရေကြောက်လို့မင်းကောင်မြင်နေတယ်အဆောက်ရမ်းကြောက်လို့ဆိုဟိုငါတော့မရှိဘူးလို့မင်းဝိုင်းဆက်တို့ဘာလို့လဲမိုးအောင်တို့ဘာညာသူတို့တော့ရှိရပေါ့မင်းသူတို့နဲ့ချိန်ချိန်လိုက်ဆိုတဲ့ချိန်မှာဒီဘဲနေတယ်စပြီးခင်သွားအဲ့မှာမှစတည်တာဝိုင်းဆက်တို့ငါပြပြမယ်မင်းအဲ့ဒီကိစ္စအကြီးအဲ့ကိစ္စငါအဲ့ဘယ်နှခုနေဝင်းကျင်တော့လဲအဲ့ဒါအတားကန်2012လောက်ဆက်နေတာ2017ဆိုဝိုင်းစည်းရုံးနဲ့ခင်တာ2012ကိုအစောပိုင်းဖြစ်နေလို့ဟုတ်ဘူးကွာ2012ရွှေတိုင်းပါညာကွိကွာထွက်တော့ရွှေကြီးရဲ့ဒီမှာဖြင်းနေပြီရွှေတိုင်းကကျွန်တော်ကောင်းနေပြီအဲ့တော့ကျတော့2017နှစ်ကုန်ပိုင်းတော့ဖြစ်နေတယ်ကျွန်တော်လည်းသိရဆောင်းကြီးကအဲ့ကိစ္စကိုလည်းငါဟိုဗလဲရွှေကြီးကပထမဆုံးခွေထွက်တော့ကအဲ့လိုပေါ့ဒီလိုမျိုးပေါ့ notebook ပဲမဟုတ်ဘဲနဲ့ငါပြပြဦးတယ်အကြုံလုံးပြပြတာပေါ့ဟုတ်တုံးဆိုပြီးတော့အဲ့တုန်းကကွာ CRV Studio မှာငါ tracking engineer လောက်ရတယ်ငါနဲ့အလတ်နေအဲ့တော့ငါတို့စတူဒီယိုမှာအေးဖုန်းဝင်လာအန်တော့ကိုကြီးဟုတ်အဲ့တော့အတန်အတွင်းယူမဲ့ကောင်နေလားဗာလေလားမသိဘူးဆိုတော့ဒုံးဆိုကောက်ကန်လိုက်တော့ကွင်ဆက်လာဟုတ်ဟုတ်ပါတယ်ဆိုကျွန်တော်လည်းဟွာရွှေထူးပါတဲ့ဟွာ Oasis တငယ်ချင်းလေးရန်ကုန်ရတယ်ဆိုတော့ငါတို့ရွှေထူးကိုကြားဘူးတယ်ကွာပုံလင်းပြောရင်အဲ့တုန်းကရွှေထူးရဲ့အတန်အလိုမျိုးရေမွန်းလိုပဲအဲ့တော့အတန်ကြီးအရမ်းမိုက်ရောကာဆန်ကြီးနဲ့ပါနေကွာအဲ့တုန်းဒီကောင်ကလည်းအဲ့လိုဖြဲတာကွာဟုတ်ဟုတ်အဲ့တော့ရွှေထူးအော်တိတယ်ဗလားဆိုတော့ပြောလို့ဆိုတော့ဘာကိစ္စလဲဆိုတော့ကျွန်တော်မန္တလေးရောက်နေတာတဲ့ဟုတ်မင်းသိရတဲ့အတိုင်းမန္တလေးကျတော့ငါတို့ဟိုစီယောကတော့ busy တော့လာမျောဘူးတယ်ကွာငါတို့စီယောတယ်မှာရန်ကုန်တော့ဘာတော်တော်များများလာမျောဘူးအဲ့တော့ဒီလိုလာမျောတယ်ပဲမှာလို့အော်ဟုတ်ကဲ့ brother ရရလို့ studio လာခဲ့လို့ဆိုတော့မဟုတ်တယ် brother ကျွန်တော် studio မလာဘူးတဲ့ကျွန်တော်ပြောစရာရှိလို့ပဲကျွန်တော် oasis ကိုလည်းပြောထားပေးပြီတဲ့အော်ဟုတ်လို့ brother ပြောဆိုကျွန်တော်တယောက်တည်းမအေးရလို့ဟာခုမသိရခုမသိတဲ့ကောင်ခုမသိတာမှာ oasis ကအဲ့လိုငါဖုန်းနံပါတ်ပေးလိုက်လို့သိတဲ့ကောင်ငါဘုံတုံးဆိုငါဖုန်းပိတ်ပြီလားအလက်ကိုဟဲ့အောင်အလက်လို့အဲ့လို melody ဆိုတဲ့ကောင်တွေကအဲ့လိုနည်းနည်းနွဲ့နေညားတယ်ဟောဒီလိုကဘာလဲမသိဘူးပေါ့ပြီးတော့အမှန်တမ်းပြောရင် oasis လည်းမယုံဘူးကွာဒီကောင်ကစေးမထိုးလိုက်သလားပေါ့နော်ဒါပေမဲ့အလက်ကနေမဟုတ်ဘူးတော့ဝိုင်းဆက်ဟိုပါပေါ့ oasis တငယ်ချင်းဆိုတော့မကောင်းဘူးတော့တော့တွေးလိုက်မယ်ပေါ့哦哎တော့ခင်ဗျားတော့တွေ့လိုက်တဲ့哦တွေ့လဲဆိုငါတယောက်တော့မတွေ့ဘူးရာဘာဘာကောင်းမသိဘူးတော့တယောက်တည်းမတွေ့ဘူးအလက်ကောကောအလက်မလိုက်ခဲ့ဟောမလိုက်ချင်ဘူးအားရောင်လိုက်ခဲ့ရောမလိုက်လို့မရဘူးမင်းကအိုအိုကြီးမကောင်းဘူးလေပါလို့ဒီကောင်ပေါ်တာပဲဘာဖြစ်လို့မှမသိဘူးအဲ့ရတယ်ဘရသာလို့ကျွန်တော်လာခဲ့မယ်လေဘယ်ရဆောင်မလဲကျွန်တော်နေရာမသိဘူးအဲ့ဆိုဒီနေရာကိုလာခဲ့တုံးဆိုရောက်လာအလျက်ကြီးကလည်းအမြင်ပြောဘရသာဆိုကျွန်တော်တယောက်တည်းမရဲလို့တော်ထမေကျွန်တော်တို့ဘာလို့ပေးရလဲ။ဘာလို့ရ။အဲ့တော့မေးရမယ်။ရောက်ကြချင်းကြီးကမေးရမယ်။ကျွန်တော်နဲ့လိုက်ပေးမလားတဲ့။အဲ့ဒါနဲ့ဟိုကျွန်တော်တို့စတူဒီယိုထားခဲ့လို့တော့မရဘူးလို့။အဲ့ကျွန်တော်လိုက်အိမ်။ဟိုနေတော့ထူးဆန်းတယ်ပေါ့။ငါဒီကောင်ပုံစံကြီးကြည့်ရတယ်။အဲ့လိုခုနငါတို့အထင်မှားသလိုတော့မဟုတ်ဘူး။ခုမှစားသိတဲ့လူတယောက်အနေနဲ့တရေကြောက်တယ်လည်းပြောတယ်။လိုက်လဲအိမ်မယ်လည်းပြောတယ်။နည်းနည်းဒီဘက်ကစားတယ်။ဒါပေမဲ့ဒီကောင်လိုက်အိမ်မယ်ဆိုတော့ကြတော့အေးအလက်ငါတို့ခေါ်လာလိုက်။ခေါ်လာခေါ်လာလိုက်။ရွှေကြီးကဘယ်လောက်ကန်ဆိုးလဲဆိုရင်ဒီကောင်အဲ့လိုအဲ့တော့စတူဒီယိုပြန်ရောက်တဲ့အချိန်မှာကွာမီးရပြန်တယ်မီးရပြန်ဒီကောင်နဲ့တိတ်မခင်ဘူးတဲ့မှာအဲ့ငါစတူဒီယိုဟို recording gun တွေကို recording gun ရဲ့အပြင်မှာ tracking gun ရှိတယ်ကွာ tracking gun နဲ့မှရောက်မင်းအိတ်လာရဲ့လို့ကျွန်တော်ကောင်တော့ဒီဘက်အပြင်မှာအိတ်မှာဆိုရတယ်ကျွန်တော်ရတယ်ကျွန်တော်တို့ဒီတလွာထဲမှာပဲရှိမှာမလားတဲ့ brother ရှိမှာရအောင်လို့မင်းအိတ်မှာအိတ်လာရဲ့ recording gun တလွာထဲဆိုတော့မတက်ခိုင်းဒီလိုတလွာထဲကွာတလွာထဲငါတို့ဟို CRB studio အပြင်မှာ air gun ရှိတယ်ပြီးတော့ tracking gun ရှိတယ်ပြီးတော့ recording gun record လုပ်တဲ့အခန်းအဲ့လိုအကြီးပဲဗောအကြီးအကြီးဟုတ်တယ်ကျန်းတယ်တော့တက်ဟာတာရင်ခုနငါတို့ပြောတဲ့ဘောစီပတ်စံတာမရှိရတယ်စတူဒီယိုကတော့အကျန်ခုနပြောတဲ့ဘောစီကဘောစီလို့ခေါ်တာအော်အကုန်လုံးကသူ့ကြောင့်ဖြစ်လာအကုန်လုံးကသူ့ငားထားဆောင်းမိုက်ရယ်နော်ကျွန်တော်အဲ့လောက်လေးရှိခဲ့တော့ပါအဲ့ဒါနဲ့ဒီကောင်ညမီးပြက်နေတယ်ဒီကောင်ပစ်ထားလိုက်တယ်ဗောအဲ့ဒီမှာခုနဒေါက်တာတက်တီဒေါက်တာတက်တီရဲ့ပုံစံဘယ်လိုဆိုတော့ကိုပန်းကကျတော့သူကအဲ့လိုသူအထာဗောအဲ့လိုငကွင်းနေပါအကြီးနေပါလက်တွေပါတက်တူးပါအပြည့်နေအဲ့အချိန်ကလေးဟုတ်အဲ့မှာဒီကောင်အဲ့လိုထည့်ထားတယ်ကိုပန်းကသူရောက်နေမှလည်းမသိဘူးဟုတ်အဲ့ငါတို့ကောင်အိတ်လိုက်တယ်ကိုပန်းညကျတော့ရှကီရိုးပဲတောက်ပြီးတော့မူးပြီးတော့ပြန်လာပြီးတော့ခုနကဟို recording gun နဲ့ကိုပန်းဝင်အိတ်ဟုတ်အဲ့ချိန်မှာအဲ့နှစ်ကမတ်မိလာရအောင်အဲ့လိုမန်လေးမှာမလှင်နဲ့အသေးလှုပ်လာအော်အဲ့သိရမနဲ့အစိုးရင်ငလင်နဲ့ထားလှုပ်တော့ကွာဟုတ်ထားလှုပ်တော့ကြောင့်ငါနဲ့အလက်နဲ့အဲ့လိုအေးရနိုးလာငလင်နဲ့လှုပ်ဟုတ်အဲ့ချိန်မှာအဲ့လိုရှေတူကတော့ဒီကောင်အခုမှငါတို့
ตูยานเนี่ยไอ้อยู่แหละกูมาไอ้บ่มันนี่เลิกแล้วดิกองกบ้าเป็ดนี่แหละเฉยมาคุณน่ะดอกเตอร์ตะดีอ่ะตูก็เลยไอ้หลอญาชักกี้เบ้โหกูบ้านไอ้หลอกว่าชักกี้ตอกตะเลยว่าชักกี้ตอกแล้วตูไอ้หลอกไอ้เฉยมูดูเนี่ยเป็ดนี่มาว่าแต่มะไอ้เจ้ากูบ้านแล้วยกแต่ตะดีมาท้าไล่มิไอ้หลอกไอ้รกองเงินกันเนี่ยกูบ้านหมอกแยกยีถั่วละอปอไอ้ญิไม่ป่าวตะดูเลยอ่ะอะพี่หมอกแยกดำมวยถั่วละเหี่ยวเลยมะลินเลิกเลยอ่ะวุ่นนี่วุ่นนี่ชวยทุกอันนี้เนี่ยจ้ะญาดีกองดีคันนี่มาวนไอ้ตรงอ่ะดีเบ้อ่ะไม่ใช่ไม่ใช่อูบลาบลาไม่ดีเบ้อ่ะอะคือยอมเลยอ่ะบ่ได้มั้ยล่ะอ๋ออะแม้อะไรปฐมาอุซงชวยนี้เนี่ยปฐมาอุซงขีนเนี่ยฉิ่งนี่อ่ะเหรออะแล้วโหขนาดกวนๆ sorry โหดิโหขนาดหาดิเปลี่ยนๆเสร็จเชิญแล้วเมนเมนเหรอฮะนานๆมุ้งๆชวยนี้เนี่ยไม่ถูกเลยเมนอะคือย้วยเฉยได้แคเรียร์ป่ะนานๆอ๋อนานๆนานๆไม่อยากหรอกตะเกียบไม่อยากအဲ့တော့ခုနကဟိုဟာအိုကြီးပြောတဲ့ဟာတွေမှာအကုန်ပြည့်စုံပါသွားပြီ။ဒါဆိုအဲ့အချိန်ကပြန်သွားလဲကဒါပဲလုပ်ပါမယ်။ဘာဖြစ်လို့ငါဒီအချိန်နေကြီးကိုတီသွားပြီးအဲ့အချိန်ပြတ်သွားလို့ရှိလို့ချင်းတကြိုင်ကဒါပဲလုပ်တဲ့ဆိုတာအသိရတော့ကြောင့်ဒါပဲပြန်လုပ်ခုနတိတိဆန်ဆန်မေးခံလိုက်လဲမေးခံလိုက်ရတဲ့အချိန်ကြတော့မှငါတော့အခုမှစိတ်ထဲမှာသတိထားမယ်။ဟုတ်တယ်အဲ့အချိန်မှာကိုယ်လည်းအခုလေးနေသတိထားမိလဲ။ခုလေးနေသတိထားမိလဲဒါပင်ပန်းတာစိတ်ထဲမှာတော့ဟာငါလုပ်ချင်တော့ဥပါညာကွက်ဒါမဲ့ဟုတ်ပြီအဲ့တိုင်းတိုင်းအတိုင်းအဲ့လိုမျိုးရွှေ့ပေးလိုက်မယ်ပြန်လုံးမလားခုနအမခေါ်တဲ့နိုင်ငံသားသွားပြီးကျောင်းတက်မလားမတက်တော့မတက်တော့ဒါပဲတုတ်ပါပဲဟိုမှာတကယ်တကယ်အဆင်ပြေမှာမဟုတ်ဟိုမှာဆိုရင်တိုက်မင်းထပ်ပြီးတော့တွေ့ရမယ်အဲနောက်တော့ငါရွေးချယ်လိုက်တဲ့လမ်းကြောင်းပေါ်ဟာတွေကငါမကြွချင်တဲ့ဘိုင်းဖြစ်နိုင်ပြီးတော့မသိနိုင်ဘူးဘာတွေလာအောင်မယ်ဆိုတာမသိနိုင်ဘူးဒီတော့ပူရှုပ်တော့ဟိုဟိုစတူဝိုင်းစတူကိုင်းစတူလေစီကြတာဒီကာရီယာပေါ်မှာဒါရွေးချယ်လာတာဟာဆိုတော့နောက်နောက်ရဖို့လည်းမဖြစ်နောက်နောက်ရခဲ့ရင်တော့မှတော်တော်နောက်ကျနေပြီကျွန်တော်ကျတော့ကျွန်တော်ဟာကျွန်တော်ပြောပြခြင်းလို့ပေါ့နော်ကျွန်တော်ကျတော့လို့ကာရီယာကြီးတော့များခဲ့တယ်များခဲ့တယ်လို့နောက်ခုသုံးခုမကရေးကြီးကိုစသည့်တော့ဆိုအဲ့လိုဓာတ်ပုံစရာဆိုပြီးသိဟုတ်တယ်ဟောဘယ်လဲတိုက်ကားပွဲအထီတောင်ပါတယ်နော်အဲ့လေကျွန်တော် production လုပ်တယ်ဆိုအဲ့လိုဂျားထဲမှာပြအခုကတော့မလုပ်တော့ပြချလိုက်တယ်ဆိုပုံစံတော့ဖြစ်သွားပြီပေါ့နော်လို့ရှေ့မှာလည်းအဲ့လိုမျိုးရိုက်ခဲ့တဲ့ကာရီယာကြီးရှိတယ်ဒါပေမဲ့အဲ့ဒါ ਨੇ ပတ်သက်ပြီးတော့ဟိုအခုဒီအခုလုပ်နေတဲ့ဟာကြီးဆိုလဲလို့မကြသေးဘူးလို့ပြချဖို့လိပါအေးစဉ်းစားဖို့ရယ်ဒါပေမဲ့ဒီဆရာကြီးကလို့ထပ်ပြီးတော့ပြစ်မချနေတော့ဘောနော်ပြစ်ချခဲ့တာရမ်းများနေပြီဆိုတော့ဒီဟာကိုပြစ်ချရင်လည်းမြေပေါ်မှာဘာမှမကြံတော့ဘာညာဆိုတော့အဲ့ဒါနဲ့ကျွန်တော်ဆက်လုပ်ဖြစ်နေတယ်တချို့ဟာကြီးဆိုလို့ရှင်ဟုတ်တယ်အဲ့လိုပဲဆက်မိုက်နေရတာဟုတ်တယ်ဟိုနောက်ဆုံးဟိုလိုတကယ်တော့ဟိုတော်တော်များများဟိုအေးပေါ့အရှုံးပေးလိုက်တဲ့ဆိုတဲ့ဟာမျိုးလည်းဖြစ်ဖြစ်သွားတာဘောနော်တကယ်တော့ကိုကိုကလည်းအဲ့လိုခုနပင်ပန်းပြီးတော့စိတ်ကုန်ပြီးတော့မလုပ်ချင်တော့တာတကယ်ကတော့ဒါမဲ့လေဟိုကိုတကယ်အဲ့လိုမျိုးပြန်စဉ်းစားကြည့်တဲ့အချိန်မှာကိုစခဲ့တဲ့ဟာပေါ်မှာလိုလိုလေးနဲ့ဟိုအရှုံးမပေးသင့်ဘူးဆိုတဲ့ဟာမျိုးပေါ့နော်ဟုတ်တယ်ကောက်ကိုဆိုရင်တော့မတွေးမိပါဘူးမှာဒီဆရာကြီးရဲ့ကြောင့်တစ်ချိန်လုံးဒီကောင်မော်တီဗေးတာဟုတ်ပါ reminder မင်းတကယ်မှစင်မော်တီဗေးတာစင်မော်တီဗေးတာဟုတ်ပါဒီကျွန်မရက်နေလို့မရဘူးလုံးတယ်ကျွန်တော်ရှင်တွေရဲ့စာအုပ်ပြောတာနော်အဲ့ဗီဒီယိုအပိုင်းလေးတွေထွက်လာလို့ရှိလို့ရှိရင်အဲ့လိုမျိုးအဲ့နင်းကလင်းတိုင်းညုံလင်းတိုင်းညုံပရိုမတ်စ်လားဟုတ်တယ်မင်းအဲ့ version ဖြစ်နေပြီနော်တော့ကျွန်တော်ပဲကျွန်တော်တကယ်တော့အဲ့လိုမဟုတ်ပါဘူးဒီတိုင်းဘယ်လိုပြောမလဲဒီကောင် weak point ကိုမြင်ရတယ်ကွာဆွဲနေငါလည်းဆိုစကားပြောပြတာပဲကျွန်တော်အမြဲတမ်းဟိုနောက်ဆုံးငါတို့ဟိုဆိုတော့ဒါတော့ကျွန်တော်ဘွားရဲ့ခုနက blessing ပါညာပေါ့နော်ဟိုကျွန်တော်ဘေးနာအပေါင်းသင်းကိုကောင်းနေရပေါ့နော်အဲ့လိုမျိုးဖြစ်သွားတယ်အခုငါတို့အကုန်လုံးအခုဒီလိုအလုံးမျိုးလုံနိုင်နေတယ်ပါညာအပေါင်းသင်းဟုတ်အပေါင်းသင်းမလို့အပေါင်းသင်းနေကောင်းလို့ကောင်းသင်းတာမကောင်းနေရင်လေသွားတော့ပြီလေအဲ့ဒါကြောင့်ဟိုဟွာဇေယျကလည်းပြောတယ်ပေါင်းသင်းကောင်းလို့ rapper ဖြစ်တယ်ပေါင်းသင်းမဟုတ်ဘူးပေါင်းသင်းကောင်းလို့ emo ဖြစ် emo ဖြစ်တယ်ဆက်ဘောတကယ်อ่ะပြောမဟုတ်မပြောဟိုရတကယ်တကယ်อ่ะဟိုလိုပေါ့အဲ့လုံနေတဲ့ဟာတွေနဲ့ပတ်သက်ပြီးတော့အဲ့လိုလက်လျှော့ဖို့တွေပင်မန်းလာတဲ့အခါတွေမှာခဏခဏစဉ်းစားဘူးလေဗျာကျွန်တော်လည်းခဏခဏစဉ်းစားဟုတ်တယ်ဟွာဆောင်းပင်မန်းနေဒါကြီးကမလုံချင်တော့ဘူးပါညာလို့ပြောဖြစ်တယ်ဒီကောင်ဆိုလို့ရှိလို့ရှင်တော့အဲ့လိုပဲအများပြောနေကြပါဒါကြီးဒီ podcast ဒီကောင်ဆောက်လို့တော့ဆိုလို့ရှိရင်ပြောတော့ဒါကဒါကြီးကဆောက်ရေးမပါဘူးမလုပ်တော့အဲ့ကြရင်ကျွန်တော်ကမင်းဘာလို့ဆောက်လုပ်ခဲ့တာလဲဆိုပြန်မေးတာတကယ်တော့ဗျာတချို့ဟာတွေကလုပ်ပြီးွားမှအဲ့လိုရက်လိုက်တာတဲ့အဲ့လိုမဆခင်နေကမလုပ်လိုက်တာကောင်းဟုတ်တယ်ဟုတ်တယ်မလုပ်နဲ့တော့တလုံးနဲ့ထားလိုက်တာမလုပ်နဲ့တချို့တွေးလိုက်ဗျာဥမာကိုဆယ်လမ်းလောက်ထိလှမ်းမယ်ဆိုလို့ရှိလို့ရှိရင်ဥမာတလမ်းနှလမ်း3 4 5လမ်းလောက်ရောက်လာပြီဆိုရင်တော့မလျှော့သင့်တော့ဘူးဗျာတကယ်ဟုတ်တယ်ဥမာတလမ်းနှလမ်းလောက်မှရက်တာဆိုရင်တော့အဓိပ္ပာယ်လည်းနည်းရှိသေးတယ်ဥမာဗျာ5လမ်းလောက်ထိကိုကပင်မန်းခံလာပြီးပါဗျာကျွန်တော်တို့ကဗျာဒီအချိန်ကြီးရောက်ဖို့အတွက်ကိုမနေကြီးဗျာစိတ်တွေရောလူတွေရောပတ်စံတွေရှိသမျှအချိန်ကြီးရောအကုန်လုံးကြီးအပင်မန်းခံလာပြီးတော့မှကျွန်တော်တို့ဒီချိန်ရောက်တော့မှပြီးတော့ရိတ်သေးတယ်မှာပေါက်ကက်ဆိုတာမျိုးဟိုမဟုတ်လေ whatever မကြိုက်တဲ့လူသားရှိတယ်ဗျာ။ဒီကောင်နဲ့ပါလေဆရာကြီးလား။ဆရာအဲ့ဒဲမှာအဲ့အရင်ချင်းမို့လား။ကိုကလည်းကို
เสียอีหมอบ่ะหลูลูเนี่ยแหละไอ้หมูเทนเนี่ยโมดิเวเตอร์ป้าอย่างเงี้ยลีเวเลด้านเนี่ยเราบาเลยเราบาจาตัวเราซาวก็เปล่าโหจนเราบาเลด้านเนี่ยเราบ่ห่มจนเราดีได้เลยเปียจนเราอเมียนจนเราแชร์ลงเราพอดแคสต์ก็เลยตะเกเรเนี่ยနိုင်ငံเนี่ยมากาชาဖြစ်နေတဲ့ဟာအခုမှသာလူတွေကဟိုနိုင်ငံခြားဟာတွေကိုမတွေ့သေးလို့ဗျာတကယ်တည်းကတော်တော်များများတော့တီးပါတယ်တော်တော်များများနိုင်ငံခြားဟိုပလက်ဖောင်းတွေကြီးရလူတွေဟိုဟို အဲ့မှာသူတို့ကသူတို့ opinion ကိုသူတို့ပြောတာဗျာသူတို့ vision ကိုသူတို့ပြောတာအဲ့ဒီဟာဒီမှာမရင်းနေတယ်ဟုတ်ကိုယ်ကိုယ်ကောင်းပြီးအရင်မိုက်နေတယ်လို့ပြောတာဟုတ်လားမဟုတ်ကိုယ်ကမမြင်နဲ့ကိုယ်အမြင်ကိုမြင်ကိုလုံးနေတဲ့ကရီယာမှာကိုယ် ရှုံးသွားပြီအနေဆုံးငါသမီးညံ့မှာပေါ့အေးလေလောက်လောက်ပွင့်ကြရအများကြီးပဲကွာပေးရတော့ဟုတ်ပြတာသဘင်းဆိုတာအပေါ့ရမှာကွာအများကြီးပဲပြန်ဆောက်ကွာတဲ့ဒီထဲမှာရင်းနှီးမြှုပ်နှံထားတဲ့ဟာကြီးအများကြီးရရရရဒီကိုဗစ်ကာလမှာပေါ့နော်အဲ့လိုငါဘာဝါဒနာပါလဲပေါ့ငါအဲ့လိုချက်တာပြုတ်တာရမ်းဝါဒနာပါတယ်ငါအဲ့လိုတကယ်တော့ဟိုတယ်လို့ငါစုံစမ်းနေတယ်ဖုန်းနဲ့ဆက်ပြီးဝင်စက်ပါလ
င်းဘယ်လိုလုပ်ပြီးတော့ဒီအသက်ရွယ်ကြမှာဒီဟာတခုပြန်ဆလို့ရဘာဘယ်အထိရောက်မလဲသူပြောတာဘယ်အထိရောက်ကွန်သက်အခုတော်တော်ရောက်နေပြီမဆနေတော့ကြာနေနေဟုတ်တယ်ဟုတ်တယ်ကျွန်တော်မဟုတ်အဲ့အားကြောင့်ဗျအဲ့ဟိုအဖအဲ့လိုမျိုးတွေပြောလို့ရှိရင်လေကိုကလေးလိုက်တော့သာဖြစ်တော့မယ်ဒီပဲမဟုတ်ဘူးတကယ်အဲ့ဒါကိုပြောချင်တာမဟုတ်အဲ့ကျွန်တော်အဲ့လေးလိုက်ဆိုပြီးတော့စာပြောတာဆဲတာပါစာပြောတာဘယ်သူလဲဆိုဘယ်သူမှမဟုတ်ရှင်တော့သူကလည်းကျွန်တော်အပေါက်နေတာတကယ်ကမဟုတ်ဗျအဲ့မှာဆိုရင်လေသူကဘယ်လိုမျိုးလဲဆိုတော့ဗျာကျွန်တော်တို့ကဒီလုပ်ငန်းကိုကျွန်တော်တို့ကလုပ်တဲ့ဟာအချိန်ရောပါအောင်အကုန်လုံး inverse ကအကြီးလုပ်ပြီးပါဗျာအချိန်အတိုင်းတာတစ်ခုတည်းရောခီးရောဗျာခီးကအရန်ရောက်လာပြီးပါအဲ့တော့ဒါဟောပဲကျွန်တော်တို့ကအောင်မြင်အောင်ဒီတက်ပို့ပြီးတော့အောင်မြင်အောင်ပဲကျွန်တော်ဆက်လုပ်တော့မယ်ဗျာဒီကနေပြီးတော့ကျွန်တော် quick လို့ရှိလို့ရှိရင်ကျွန်တော် investor စောက်ရန်နှစ်မျိုးပို့ကောင်းလို့ဗျာရှုံးရနှစ်က10နှစ်အထက်မှာရှိနောက်ဆုံးအောင်မြင်ဒီတက်ပို့ပြီးအောင်မြင်အောင်မဖြစ်ဘူးဆိုရင်တော့မှအခုပေါ့နော်ဒါကတော့ငါတကူတော့အမြင်တော့ဒီနှစ်တိမ်မှာဆိုရင်အားလုံးသိတဲ့အတိုင်းပေါ့အဲ့တော့ကျတော့ငါအဲ့လိုငါ survive ဖြစ်အောင်လေးပဲနေဟုတ်တယ်အဲ့တိုင်းပဲငါမပြောက်သွားရင်ပြီးတော့အဲ့လိုပဲငါအရန်ကြီးကိုလုဆက်ရှိရတာအဲ့ကိုလုဆက်ရှိရတယ်လို့တာငါ YouTube လေးလုပ်တယ်ငါအဲ့လို YouTube channel ဆိုရင်ပြတ်သွားကွာပြတ်သွားငါအိမ်မှာမပါလုံးနဲ့တုံးဆိုငါအိမ်မှာဂိမ်းနေဟုတ်ဒီကောင်ရောက်လာရောက်လာဘာလုံးနေဂိမ်းဆော့ဂိမ်းဆော့လို့မရဘူး YouTube channel လို့ဘာလုံးလို့ငါ YouTube ဘာလုံးอ่ะငါဘာလုံးပြန်မှာမဟုတ်တယ်ဒီကောင်အမှငါ့ကိုအကုန်တင်ပေးတငယ်ချင်းနေလဲချီတကယ်ပတ်ဝန်းကျင်လဲပတ်ဝန်းကျင်လဲဆိုလဲအင်္ဂလိပ်စာအရန်ကောင်းနေတာမဟုတ်ဘူးဥပမာပြငါအဲ့လိုအဲ့တုံးကဆိုကွာငါအဲ့လိုငါယူသေးဘူးလို့ပြောဆိုအဲ့လိုအိန္ဒိယကောင်ကော်ပိုရိုက်တွေတင်ပြီးယူထားတာတော့အဲ့လိုမျိုးတွေငါဘာလုံးလို့ရမှာမသိဒီကောင်လည်းမသိဟုတ်ဒီကောင်ငါ့ကိုလှုပ်လို့ရတာမသိဟုတ်အဲ့တော့စာတွေဖတ်ရတယ်ကိုကလည်းသိတဲ့အတိုင်းပဲလို့စာနဲ့လူနဲ့ဝေးနေတာဘယ်နှစ်နှစ်ရှိပြီအဲ့တော့ကျ MACD ကဝိုင်းပါညာဟုတ်အဲ့ဒါတွေပြန်ဖတ်ပြီးတော့မှတစ်ခုချင်းပြန်လိုက်ပြီးလောက်တာပင်မန်းတာပေါ့ဟုတ်ဒါမဲ့လောက်ရတာပဲဟုတ်တယ်ကွာစမင်းမမလို့ဘယ်လိုလုပ်အဲ့ဒါဟုတ်ကျွန်တော်က quick တဲ့ဟာတော့ဟုတ်တယ်အမပီဟိုကျွန်တော်ဟိုကျွန်တော်ဘဝနဲ့အဲ့လိုမျိုးရှင်ကြည့်ရမလို့ပြန်စဉ်းစားချိန်ညာတော့တောက်လျှောက်တွေဘယ်ဖြစ်လဲနောက်ဆုံးကျွန်တော်ရှိရဟိုလုပ်ငန်းတွေပဲရောင်းပြီးတော့ကျွန်တော်ထိုင်းနေပါတွားပြီးတော့လောက်တော့ပဲဆင်းလာဆင်းလာဟို positive vibe တည်းတကယ်ရောင်းနေတာတကယ်ဒီပါတော့ကံကောင်းမှာပေါ့နော်အဲ့လိုမရောင်းလိုက်ရတာမရောင်းလိုက်တဲ့ဟာတွေရောအဲ့လိုဒီအခြေအနေဖြစ်လာဖို့အတွက်ပြန်ပြီးတော့အဲ့လိုမျိုးသူကသူဟိုကံကောင်းခဲ့တဲ့ဟာလေးပေါ့နော်ဟိုတကယ်ချင်းနေတဲ့ကုညီရပြပတ်နေပါချီးရတွေပဲပေါ်လာတာတကယ်ပေါ်လာဘောင်းသမီးဆွေကောင်းဒါပေမဲ့အဲ့လိုမျိုးဆုံးမြတ်ချက်မှားမှာဆိုလို့အဲ့လိုဒီမှာဆိုလို့ရှိရင်ဒီ3ယောက်ဆိုလို့ရှိရင် career တစ်ခုတည်းကို invest လုပ်ထားတာအဲ့ဟိုကျွန်တော် channel ကြည်တဲ့ဟိုအပိရဲ့လူတွေပေါ့နော်သူတို့တွေအတွက်ကိုကျွန်တော်ကလည်းမျိုးနည်းနည်းပြန်စဉ်းစားပြီးတော့ဒီဟာလေးကိုကျွန်တော် share ပေးခြင်းလားအေးပေါ့အေးပေါ့ဆိုတော့ဟို don't quit ပေါ့ဒီကောင်ပြောသလိုပဲဟုတ်တယ်ဟုတ်တယ်သတ်တာလို့ဟို quit လို့တော့မရဘူးတကယ်လို့ကိုက quit မယ်အချိန်မီတည်းရဲ့ solution တော့ quit ကိုကကိုအဲ့ဒါတော့ကိုကကိုစဉ်းစားမှရမှာကိုချိန်လန်းကိုသိတယ်ငါဘယ်လန်းလန်းပြီးသွားပြီငါဒီချိန်မှာနောက်ပြန်ဆုတ်လို့ရတယ်တခြားလမ်းကြောင်းပြောင်းလို့ရဆိုကိုချိန်လန်းကိုဟုတ်တယ်ကျွန်တော်တို့ကဒီချိန်ကြီးမှာ
ကျွန်တော်တို့မှမဟုတ်ဒီကောင်မေးဒီချိန်တိုင်းကိုမရဘူးမရဘူးမရတိုင်းမေးတကယ်ပြောကျွန်တော်တချို့ ਆ ကြအောင်အဲ့လိုမဆသေးကြအောင်အဲ့ကြောင့်ကျွန်တော်ခုနကကွိုင်းလက်ဆသေးကြီးခုနကကွိုင်းလက်ပြောရပါလေဂီတလောက်ကလည်းခြေတုံပြစ်ပြီးတော့မဝင်လာပါနဲ့တော့တခြားကြောင့်မဟုတ်ဘူးအဲ့ဆမဲ့ကလေးတွေကိုပြောချင်တာဟုတ်တကယ်ဆုံးဖြတ်ထားမှလာခဲ့တယ်အရင်ဆုံးဖြတ်မှလာ2019လောက်တုန်းကဆိုင်ကွာလာကွာပြန်မလားဟို whatever ပေါ့ခုနပြောရအဲ့လိုကြောက်စရာပြည်ကြီးတို့ပါတော့အဆာကွာကွိုင်းဆက်ကျွန်တော် music လုပ်ချင်တယ်ဘလို့လုပ်ပါပြန်မလားအမကဒါငါဆရာပါငါပြည့်ကြီးဆရာပါလို့ပြောမှာငါပြည့်ကြီးအကိုပဲညီလိုကိုလိုပဲနေတာကွာအဲ့လိုပဲကိုရဲကြီးငါတို့ကို share ပေးတယ်လို့မျိုးပြည့်ကြီးဘယ်ဟာတော့ဘလို့သုံးတယ်ဘယ်ဟာလို့ဒါဒီတိုင်းပဲ share ပေးလိုက်တယ်ကွာအဲ့အဲ့လိုမျိုးပေါ့ဒါပေမဲ့ဘာဖြစ်လဲဆို2020တော့မဟုတ်ဘူးကွာ2018 19နောက်ပိုင်းအဲ့လိုပေါ့အကိုချင်းလှုပ်ရှင်တယ်မလုံးနဲ့ပြန်လိုက်တော့ဆိုတော့ကြောင်းတော့တက်လိုက်နောက်ဆုံးဟိုငါညီလိုနေတဲ့အဲ့လို DJ Trio Jeff တို့ပါတော့အခုဒီကောင်ကကျွန်တော် club တွေမှာ DJ တွေ sound ခစ်စားနေကျွန်တော်ချင်းလဲတီးနေဟုတ်ကျွန်တော်လုံမယ်ဟုတ်တိုင်းမလုံးနဲ့ဆိုအိမ်ကို2ရက်လောက်ခေါ်ပြီးတော့ဒီကောင်စေးထုတ်ပြလိုက်တယ်အခုငါကောင်အင်္ဂလန်ရောက်သွားတယ်အဲ့ဟိုဘယ်လိုပြောမလဲအရင်စိတ်ဆန္ဒပြင်းပြနေရဆိုတော့ဒါကို choice နဲ့ကိုပဲဟုတ်တယ်ဟုတ်တယ်လေအဲ့ဒါတော့ဟုတ်တယ်ခုနကျွန်တော်တို့ပြောခဲ့တဲ့ဟို2000ကျွန်တော်တို့၃ယောက်လုံးပေါ့ဒီတချင်းဆိုတဲ့ဘက်မှာဆိုရင်2010ကနေစလို့2015ခုနကပြောသလိုဟာတာလူတာဟိုရီရသလိုပြောတယ်ဆိုပေမဲ့ဒီကအဲ့ပြီးခဲ့တဲ့အတိတ်မလို့ဟာတာလို့ရတာအဲ့ခုနကစနေ15နှစ်အတွင်းမှာလောက်ခဲ့ရတာတွေကအများကြီးပါဟုတ်တာမဟုတ်ဘူးဒုက္ခတွေဟုတ်တယ်တကယ်ဒုက္ခတွေကြီးပဲဆိုရပြီးတော့အိမ်ငါးဖို့ပါအစားဟုတ်တယ်ငါတို့ကျနေရလာတာဟုတ်ငါတို့ဆိုရင်အဲ့လိုမူရိတာအိမ်ယာကြီးမှာဟုတ်တယ်တိတ်ရပါတယ်ပြီးတော့ဒီမှာအဲ့တိုင်းနေခဲ့ရအဲ့ဒါဘာဖြစ်လဲ6လလောက်ပြည်ဟုတ်တယ်ပတ်စံသွားရှာဟုတ်တယ်ပတ်စံသွားရှာအဲ့ဒါအခုချိန်မှာပြန်ပြောလို့သာပြောပြောရှင်းရှင်းနဲ့ပြန်ပြောနေဟုတ်တယ်ခုမှခုနချိန်တော့မဟုတ်ဘူးဟုတ်တယ်ခုနရေးပြောလို့ဟာတာလို့ဖြစ်တဲ့ဟာခုနကပေါ့ကွစ်လုံးမယ်ဆိုတဲ့သူတွေအတွက်ဆိုရင်ဟိုသူတို့လုံးပြီးတော့ခုနက passion ကအရန်ရှိနေရင်ဒါကြီးကိုကျွန်တော်တို့ကွစ်ပါဆိုပြီးအဲ့လိုမျိုးအရန်ကြီးမပြောလိုက်ဘူးအားပေးပြီးလည်းမပြောချင်တကယ်လှုပ်ချင်တဲ့သူကဒုက္ခတော့ရောက်မယ်ဒါမဲ့တေချာတာတစ်ခုကတော့အခုလက်ရှိမှာလုံးနေတဲ့သူတွေကကျွန်တော်တို့အရင်တော့လှုပ်တဲ့လောက်တော့ဒုက္ခမရောက်ဘူးအဲ့ဒါအခွင့်အလမ်းတွေအများကြီးရှိတယ်ဗျာကျွန်တော်တို့မှအဲ့တော့ဆိုရင်ခွေမထွက်နိုင်ပတ်စံမရှိဘူးโอเคဟုတ်ပြီပတ်စံမရှိခွေမထုံနိုင်တော့ဘာလို့လဲဆိုတော့ website တွေမှာသချင်းတွေလိုက်တင်တယ်ဟုတ်ပြီးတော့ဟို gmail ကနေအဲ့တော့ gdoc ခဲ့ဆို gmail ကနေလေအဲ့သူတို့ဟို gmail အများကြီးကို copy paste လုပ်ထားရရှိအဲ့ဒါတွေက forward လုပ်ပြီးအကုန်လုံးကိုလိုက်ပို့တကယ်မလားအဲ့လို spam လုပ်တာကွာအရင်ရိုင်းနေကွာသိလားဟုတ်တယ် spam လုပ်တယ်ဟုတ်တယ်ဖြစ်မှာ spam မေးဟုတ်တယ်အဲ့လိုမလုပ်ရဘူးမင်းငါရဲ့ပေါ့ကြိုက်လားမကြိုက်လားမသိဘူးနော်ဘာကိစ္စနဲ့မင်းဆိုတာအဲ့လိုပေါ့သူများပို့ထားဟာအကုန် copy ဆွဲပြီးပြန်ပို့အဲ့လိုမျိုးလုပ်ခဲ့တာပေါ့အခုအချိန်ဆိုရင်ဟိုအခွင့်မထုံနိုင်ဘူးโอเคတပုတ်ထဲနဲ့လည်း YouTube တွေပါညာတင်ပြီးတော့ဟိုစီးပွားရှာသွားလို့ရတယ်ဗျာဟုတ် Digital ကနေဝင်ငွေအများကြီးရနိုင်တယ်အရင်တော့ဆိုကျွန်တော်တို့ physical လည်းမထုံနိုင် Digital ကဝင်သလားဆိုတော့လည်း0ပဲဟုတ်တယ်အဲ့နှစ်တည်းကမရှိဘူးဆိုရင်2010ကနေတေးကြတာ2000တော့ဒီ covid ဖြစ်တဲ့အချိန်တော့မှ Digital ကနေပတ်စံတွေဝင်တယ်ဟုတ်တယ်တေးကြ Facebook ပဲရှိရလေဟုတ်တယ် Facebook ပဲ Facebook ကလည်းပတ်စံကြားရပါကြောင်းမှာနေတဲ့ကောင်တွေလည်းရှိတော့ရှိပါတယ်ဟုတ်ဒါမဲ့မသိကြတယ်ဟဲ့ agency တွေရောရှိတယ် agency တွေရောရှိတယ်နားမလည်ဘူးဘယ်လိုပြောချင်တာ Digital နဲ့လုပ်ပေးနေတဲ့လူတွေရှိတယ်ဟုတ်အခါချင်းကြီးတော့ယူတယ်သူတို့အဲအဲ့လိုပေါ့ရှိတယ်ပေါ့လေအဲ့မှရှိတယ်အဲ့ဘာလို့ဒိတ်ပဲဘယ်ဘယ်အောင်ပြောချင်တယ်ဒိတ်ပဲဟိုပွင့်လည်းပြောရင်တော့ကိုဟာကိုလို့အော်ကော်ပိုရိုက်ကိုကိုဟာကိုတင်အော်အခုငါနဲ့ OE ဆိုရင်ငါတို့ချင်းနေကော်ပိုရိုက်ကိုကိုဟာကိုပဲတင်ကိုဟာကိုပဲကိုဟာကိုပဲတင်တာအဲ့ဒါဘာဖြစ်လဲဟိုတတောင်းရလဲစိတ်ချမ်းသာတယ်ကွာဟုတ်ပြီလဲကိုင်းစက်တို့ app sharing လုပ်ပေးလို့ရလားဥမာကိုကဘယ် music aggregator company နဲ့တင်တယ်လို့ပါတော့အဲ့လိုမျိုးပြောအဲ့လိုမျိုးဆိုကျွန်တော်တို့ငါတို့နှစ်ယောက်ဆိုတော့ distrokit နဲ့ကိုဟာကိုတင်တယ် distrokit နောက်ရှိသေးလား OE ရောရှိတယ်ရှိတယ်ဟုတ်ပါဒီကျွန်တော်လောက်တော့အောင်ဆိုရင်ကိုဗစ်ကြားထဲမှာကျွန်တော်တယောက်တည်းလောက်လိုက်တာသူမလောက်တယ်ကျွန်တော်သူ့ကိုကျွန်တော်ကြောက်ကြောက်ပြတာဟုတ်ပါဘူးသူကျွန်တော်ပြောပြမှာသူ့ကကျွန်တော်လောက်ပြီးတော့၄၅လလောက်နောက်ကြမှာသူ့ကိုကျွန်တော်ပြောပြတာဒါတော့မှ तू ကအင်းနေနေဦးပဲပတ်စံတကယ်ဝင်လို့လာပါညာကြီးလုံနေလို့ပြောတာအဲ့ program ဝယ်ဖို့ဒေါ်လာ100 200ပေးရတယ်ရှင်းရမယ်ဆိုတော့ကိုဗစ်ကာလာရဲ့အလေကြီးဟုတ်တယ် distrokit ကဟိုကတနစ်စာပေးရတယ်အဲဒါတနစ်စာဟိုတတိကျဆိုရင်ဟိုကဖြစ်နေတဲ့အချိန်ဒေါ်လာ50တော်လည်းငါတဲ့ခုနလိုမျိုး sharing ဆိုရင်ဟိုဒီအခုမှလုပ်တဲ့သူတွေပေါ့လုပ်တဲ့လူတွေရောဟို agency နဲ့လုပ်တာအောင်မှအဆင်မပြေလို့ကိုယ့်ဘိုက်ကိုလုပ်ချင်တဲ့သူတွေရောဆိုရင်ကျွန်တော် sharing ပေးနေတာဆိုရင် distrokit ရှိမယ် chungko city baby ရှိမယ် chungko ရှိမယ်နောက်ပြီးဟိုကျွန်တော်မသိဘဲနဲ့ကျွန်တော်ညီရေလုပ်နေရတယ်အများကြီးရှိတဲ့နာမည်တွေဟိုပေါ့ဒီမရှိဘူးဆိုရင်တော့မှဟိုခုနှစ်ခု၈ခုလောက်ရှိရယ်ကျွန်တော်ဒီကနေလက်လန်းမီယာဆိုရင်ပေါ့တေချာကျွန်တော်လုပ်တဲ့ distrokit ဆိုရင်ဟိုဒီဟိုဘယ်လိုပြောမလဲအဲ့ package ဟာဝယ်လိုက်တယ်နောက်ဆုံးတစ်ယောက်တည်းတင်လို့ရတဲ့ဟာရှိရယ်နှစ်ယောက်တင်လို့ရတာရှိမယ်ဒါမှမဟုတ် record level လို့မျိုးအယောက်100တို့100အထက်မှတင်လို့ရတာရှိရယ်ဟိုပတ်စံတော့တူမသွားဘူးပေါ့
record label မျိုးဟာအဲ record label label မျိုးဆိုတာဟုတ်တယ် artist profile artist အခုတရားရမယ်အဲ့လိုမျိုးပေါ့အဲ့ဈေးတွေကတော့မတူအဲ့ရနေတင်တာတော့အကောင်းဆုံးဖြစ်မယ်ခုန agency ရင်းနဲ့အဆင်မပြေတာတို့နောက်ဆုံးတော့ကိုယ့်ဘာကိုဆန်းလုပ်ချင်တာတို့ကတော့အကောင်းဆုံးပဲပေါ့ agency ရဆိုရင်နောက်ဆုံးစကားပြောမတည့်တာရှိမယ်ကျွန်တော်ဆိုအရင်တော့လောက်ခဲ့တဲ့ agency ရှိတယ်နော် agency ရှိရမှာဘာဖြစ်လဲဆိုတော့တချင်းနာမည်လေးပြောင်းဖို့အတွက်ကိုဟိုပေါ့ဒီ artist name မှားနေတာOESIX ကိုတခါလေး SD ဘာနဲ့ပေါင်းတာရှိမှာ OES ရေးတန်းဘူးဘာညာတာအဲအဲ့လိုမျိုးဆိုရင်လေနှုံးပါညာနာမည်အဲအဲ့လိုမျိုးပေါ့ YZ ဆိုရင် YZ ရဲ့နှလုံးထဲရေးထားရှိရယ် YZ ဆိုတာဘာလဲဘာလဲငါနာမည်ကြီးဘာလဲမောင်ဘယ်သူလဲထန်ရွေဦးလားခေးကြောင့်တချင်းမှာဆိုထန်ရွေဦးတော့မဟုတ်ဘူးတခြားနာမည်မြန်မာနာမည်ကြီးတစ်ခုသူ့နာမည်ကိုပေးတာကိုတန်းအောင်လို့ဘာလို့အဲအဲ့လိုနာမည်အစားကြီးပြီးရင် YZAD နဲ့ပေါင်းတာရှိမယ်အဲ့နာမည်ကိုကျွန်တော်ပြောင်းရင်လို့ agency ကိုတွားပြောရင်တော့မှအလုပ်ပေးမယ်မောင်လေးလုပ်ပေးမယ်ပြောပြီးတော့တေးကြတာတပတ်နှစ်ပတ်အထိအဲ့နာမည်ကိုပြောင်းမပေးဘူးကျွန်တော်ကိုယ်တိုင်အဲ့ဟိုခုနပြောဆို DistroKid ပါညာကျန်တဲ့ဟာတွေရောပေါ့အဲ့ app တွေကိုသုံးတဲ့အချိန်မှာဘာဖြစ်လဲဆိုတော့နာမည်ပြောင်းရင်15မိနစ်မကြာဘူးအော်အဲ့လိုမျိုးပေါ့ဟိုငါတို့ကအတော့မသိဘူးကွာတဲ့မှာဟိုငါတို့ကဘာမှမဟုတ်တဲ့နိုင်ငံတည်တည်လေးကလူလဲအဲ့လောက်မသိတဲ့အဆိုးရယ်ပေါ့နော်အဲ့တော့ငါတို့က Apple လို့နေရာကြီးမှာငါနာမည်ကြီးကစလုံးပေါင်းကြီးမှားနေတာကိုငါတို့ကတွားပြင်ရအောင် complaint တက်တာ complaint တက်တာဆိုတော့အဲ့လိုသူတို့ကအရန်ခတ်တယ်လို့ထင်တာတဲ့မှာဟုတ်တယ် Apple လေကွာApple กว่าได้มั้ยล่ะเออ wine set กว่าได้ล่ะตะช้าสีกว่าเอ้ยบ่เอ้าตื้อมาเอ้าจนเราโดนตื้ออยู่บ่เอ้าช็อตหลอกเอ้าหลบไปบ่เนาะนำไอ้เชิงโดดีกว่านี่มาซ้อมเส้นเนี่ยเอ้าเอ้างาหลบไปบ่มาเนาะเออตรุก็เลยပြောเลยว่าอ้ากูตะลาหลอกโดจ่ามั้ยบ่นำไอ้เจ้าน่ะฮะเอ้ยขึ้นไหนจีจีแม้เอ้าช็อตหลอกอะไรบ่เนี่ยตินย่าล่ะบ่ขึ้นไหนนี่เลยกว่าแล้วเอ้าเอ้าถึงโดจ่าล่ะโดจ่าล่ะตาไอ้ตะแกงช็อตหลอกเอ้าช็อตหลอกฟองนี่บ่ได้ตะบုတ်นี่บ่ใช่มั้ยขึ้นน่ะเอ้าไอ้โမျိုးนี่ซะจน wine set อสิบบ่เนาะตะแกงเลยလုတ်လဲလုတ်ကောမကြောက်ဘူးကွာ so easy အဲ့တော့ကျဘာဖြစ်လဲဆိုဟာမင်းတို့ငါဘာလို့မလုတ်ပေးခဲ့တာလဲပေါ့သိမလားအဲ့လိုအောင်းတာပေါ့ကွာသိမလားအင်းပေါ့အဲ့လိုလွယ်ကူနေတဲ့ကိစ္စလွယ်ကူနေတဲ့ကိစ္စဆိုတခုရှိရမဟုတ်သူတို့မှာ artist တွေအများကြီးရှိတာအများကြီးရှိတာဒါမဲ့လဲသူတို့မှာဝန်ထမ်းတွေလည်းအများကြီးရှိတာအများကြီးပဲအဲ့ဒါတိလားဒီဟာလေးရငါတို့ကသူတို့ company အတွက်ကိုငါတို့ဟို work partner တွေလေအဲ့လိုလုတ်နေတာအဲ့တော့ငါမြန်မြန်လိုချင်တဲ့ဟာတခုအများဆုံးဖြစ်ရမယ်လို့မဆိုလို့ဆိုလဲတော့ဟိုရွှေထူးကနာမည်ဆောင်ရမ်းကြည့်ရွာရွှေထူးဦးစားပေးမနားလဲတယ်ဘာလို့ရွှေထူးကြောင့်မလို့ဝင်နေတဲ့ပတ်စံတွေအများကြီးရှိတယ်တည်တယ်မလားအဲ့တော့ wine set ကတော့ရွှေထူးလောက်တော့ပတ်စံမရှာပေးနိုင်ဘူးဟာတည်ကြတယ်ဒါမှမဟုတ်တခုရှိတယ်ဟို wine set ကိုလည်းသူ့အတိုင်းတားနေသူပေါ့လုတ်ပေးရမှာပေါ့ဒါပြောင်းမယ်ဆိုလို့ရှိတယ်တလားကြတော့လည်းများတော့တလားတော့ကြာမှာပြောင်းသွားတာနိုင်ခွန်းနဲ့ရတဲ့ဟာကိုတလားလောက်ချိန်ဆွဲတာလို့အချိန်ဆွဲတာအဲ့လိုအဲ့လိုအများဆုံး4-5ရက်ပေါ့အများဆုံးပညာပြတပတ်ထားတပတ်ထားဘာလို့ဟို business day ပါညာရှိမှာပါပညာပြတာလည်းဖြစ်ရင်ဖြစ်မယ်ခုနကပြောသလိုတကယ်လည်းကြာလည်းဖြစ်ရင်ပြောတကယ်လည်းကြာရဆိုတာသူတို့ကြောင့်ကြာသူတို့ကြောင့်ကြာတာပေါ့သူတို့ရဲ့ project ကြောင့်မကြာဘူးအဲ့လိုကြာမကြာဟုတ်ကဲ့ငါတို့ဟိုဟာသားလို့ပြောသေးရမလားဟိုရုံးမှမီးလုံးလေး꿰ရသွားတယ်ပေါ့ဟိုစီးရင်တင်စီးရင်တင်စီးရင်တင်ဟိုကနေ approve ပြန်ကြနဲ့မိလုံးကဒီမှာနောက်အစ်စ်လဲထားတဲ့တလုံးတော့ထက်ကျွန်းသွားပြီဟို approve ကအခုမှကြာတယ်အဲ့လိုပါအဲ့သဘောဖြစ်ကြိုကြိုပြောရမှာကွအဲ့တော့ဟိုဒါမှမဟုတ်ဒါဂျုံလုံးဟို artist တွေလည်းပြောတယ် agency လည်းပြောချင်တာပါအဲ့လိုဟုတ်တယ်နာမည်ကြီးတဲ့လူကပတ်စံပို့ရှာပေးလို့ဦးစားပေးရတယ်ဆိုတော့ဟုတ်တယ်မှန်တယ်လက်ခံလက်ခံတယ်အဲ့ဒါကိုလက်ခံတယ်ဟိုကျွန်တော်တော့စမ်းဆိုင်ခန့်လိုက်နဲ့တူအောင်လုပ်ပေးလို့ငါတော့ပြောလို့မရဘူးလေးသားကြီးသိရမလားဒါမဲ့လေကိုနဲ့လာပြီးတော့agree လောက်ထားလို့ရှိလို့ရှင်တော့တည်ရုံနဲ့ပတ်သက်ပြီးတောင်းရင်ယူဖို့တောင်းတော့ပြောရှိတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါနာမည်ကြီးရမကြီးရနေမစားဘူးအဲ့ဒါဆိုရင်အဲ့လိုဘယ်လိုပြောမလဲ whatever ကွာငါတို့တကယ်ချင်းနဲ့မှာဆိုရွှေထူးနာမည်အကြီးဆုံးကွာရွှေထူးအခွေထဲမှာပါတဲ့ငါနာမည်ငါလည်းအမှန်လေးတော့လိုချင်တာပေါ့ပြန်လာကို feature နေနေပါတာပြီးတော့ကိုတေးကြီးလည်းပါတာအဲ့အဲ့လိုမျိုးအဲ့ဒီဟာတွေအဆင်မပြေတာလေးတွေပေါ့ကိုယ်သက်နာမည်ကြီးရမကြီးရလည်းမဆိုင်ပါဘူးတကယ်တော့တောင်းရင်ယူတောင်းတော့ခံဖို့သူတို့ဘက်ကရောနေတာတကယ်တည်းကအဲ့ဒါမျိုးလေးတွေဆိုတော့ကျတော့ agency နဲ့မလုပ်နိုင်ဘူးဆိုတော့ကိုယ်ကကိုလောက်တာတော့အကောင်းဆုံးပဲပြင်မဲ့လွှဲနေပြီဟုတ်တယ်ဟုတ်တယ်လည်းလွှဲနေပြီအဲ့ဒါအခုဆိုဘန်နေမှာ visa card တွေပါရင်ကိုယ်ဟာကိုလုပ်လို့ရတယ်လေအဲ့ကိုယ်ကတင်ရင်တင်ပါလို့ဟုတ်တယ်တင်ရင်တင်လို့ပြောတာကိုယ်ကတင်လို့ရတယ်အကောင်းဆုံးပေါ့ဟို register ကိုသချင်းကိုအဲကိုပောက်တယ်လို့ကိုပောက်တယ်လို့ကိုသချင်းကိုကိုထင်လို့ရှိရင်ဒါမှမဟုတ်လေကိုသချင်းကကိုဟာပဲဖြစ်ရမယ်ဆိုလို့ရှိရင်လေသွားပြီးတော့အဲ့လိုမျိုးပတ်စံအနေငယ်ရှိုံနဲ့ဒီကိုကအရင်ဆုံး register လုပ်ထားလိုက်လို့ရှင်မင်းဟာဘယ်သူမှလာယူလို့မရဘူးဟုတ်တယ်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 ခုနပိုကြီးပြောရတဲ့ platform တွေပြန်ရစ်ပြီးတော့ကြည့်လိုက်မသိဘူးကျွန်တော်တော့မသိဘူးကျွန်တော်တမယပေးတာဂျွန်ကော CD baby အဲ distro ကဲ solution 1တို့ပါလို့လည်းရှိတယ်ဟုတ် solution 1 solution 1ထိုင်းရအောင်ထိုင်းလိုက်ထိုင်းလိုက်အဲဆိုတော့ဟိုက agency တွေကတော့အများကြီးရှိရနော် agency နာမည်ကြီးဆိုမြန်မာနိုင်ငံမှာတော့ရှိပါတယ်သူ YouTube service ပေးရတဲ့လူတွေအများကြီးပဲဟုတ်တယ် streaming service ပေးရဆက်နောက်တစ်ခုထပ်ဆက်မယ်ဆိုလို့ရှင်ဟိုကိုယ်သက်တို့ဟိုအူကြီးတို့
နာမည်ကြီးခဲ့တဲ့တခြင်းတွေမှာဆိုကိုယ့်အကူဆိုရှင်ဘယ်တခြင်းအပေါ့ဆုံးလို့ထင်အေးရိတ်အဲ့လိုပြောလို့မရဘာဆိုခုနပြောသလိုမျိုးပေါ့နော်ချက်ကောက်ကောက်ခဲ့ရတာတခြင်းတွေဒီတပုတ်ကုန်နည်းနည်းဒီတပုတ်ကုန်နည်းနည်းပေါ့နော်ဟိုပြောရမယ်ဆိုရင်ဟိုအန်ဒါဂရောင်းမှာပထမဆုံးအဲ့လိုငါးတကူတော့အနေနဲ့ပေါ့နော် Y Z ဆိုပြီးတော့လူတွေလက်ခံတာဆိုအဲ့လိုငါတို့အဲမမေ့စေး music videoအဲရွှေထူးနေအဲဟုတ်တယ်ဟုတ်တယ်အဲရွှေကြီးနေအဲဆိုနှစ်ပိုင်းခွဲပြောရမှာအန်ဒါဂရောင်းမှာအန်ဒါဂရောင်းမှာအဲ့လိုလူတွေ recognize စားဖြစ်တဲ့တခြင်းတခြင်းနဲ့ mainstream မှာအဲ့လိုအပေါက်ဖြစ်သွားတယ်ဆိုတဲ့တခြင်းနဲ့ပေါ့အဲ့လိုမျိုးပြောရမှာပေါ့အဲအဲ့ဒီမမေ့စေးပြီးသွားတော့ငါတကူတော့အနေနဲ့ဆိုရင်ကြတော့နည်းနည်းလေးရှေ့ပြောရတာဘယ်လိုလဲဆိုရှေ့ပြရခုနကပြောသလိုမျိုးပေါ့မူရီတာအိမ်ရမှာလို့ငါတို့စောင်းငတ်ပြတ်နေတဲ့အချိန်ငတ်ပြတ်နေတဲ့အချိန်မှာလို့ငါငါဆော်ရဲ့တငယ်ချင်းပေါ့သူပဲကအဲ့လိုရော့ကာချင်းနေမှာလှုပ်ချင်းဟုတ်တယ်အဲ့လိုတချင်းဝယ်ချင်းနေပေါ့အော်အဲ့လိုမယ်လိုဒီဆိုဟာချင်းနေဝယ်ချင်းနေပေါ့ဝယ်ချင်းနေဆိုငါပြောပေါ့အာကျွန်တော်တငယ်ရွှေထူးရှိတယ်အောင်ရေးတယ်ဆောင်းမမိုက်တယ်ပေါ့ရွှေထူးကလည်းအဲ့လိုနာမည်မကြီးသေးဘူးမဟုတ်ဘူးလားဗရာသာရေးတာပဲလို့ရင်ဟာကွန်တဲ့နေစားတယ်ပေါ့အေးအေးအဲ့နဲ့အဘယ်နှပုတ်ယူယူမှာလဲပေါ့ငါပုတ်ဟုတ်ကိုစားနေပြောတယ်မဟုတ်ဘူးမဟုတ်ဘူးငါပုတ်ပေါ့ငါပုတ်ဆိုအဲတပုတ်3000မလေးကြားလို့မကောင်းလိုက်တယ်လို့တသိန်းခွဲပေါ့တသိန်းခွဲအဲထားရေးတော့ကြာငါလေးပုတ်ပြီးသွားပြီမလေးပုတ်ပြီးသွားအဲတပုတ်ငါရေးနေအဆင်မပြေအဲအဆင်မပြေငါအဲဇာနီခုနအဲတော့မှဇာနီဇာနီတော့ငါ့ကို melody line လုတ်ပြီးဟာအဲဟိုဖြစ်မယ်ဆိုရောင်းမယ်ပေါ့ဆိုအဲသချင်းထည့်ပြီးတော့ငါပုတ်ရောင်းလိုက်တာဟုတ်ပဲရောင်းလိုက်တော့ကြာတော့နောက်တော့မစိုးပြေဘူးဒါပေမဲ့ရောင်းလိုက်တယ်အဲငါပုတ်ကိုအတန်သွင်းပြီးရွှေထူးအတန်နဲ့အတန်သွင်းပြီးပေးလိုက်တယ်အော်အဲ့လိုငါမယ်လို့ဆိုရင်တိတ်အဆင်မပြေဘူးပေါ့ခွာရွှေကြီးဆိုခိုင်းရတော့ပုံနားထောင်ကောင်းတာပေါ့အဲ့ဒါနဲ့ဟိုဘက်ကမဆိုးပြေဘူးမဆိုးပြေတော့ကျတော့အဲ့လိုသူများကိုရောင်းလိုက်တဲ့ပုံကိုပြန်ဆိုးငါနဲ့ရွှေထူးနဲ့ရုပ်သေးဘူးဆိုတဲ့ပုံအော်စဉ်းစားကြည့်ကန်ဆိုတဲ့အမျိုးကလေကန်ဆိုငါတို့နှစ်ကောင်လည်းပေါက်လိမ့်မယ်လို့လည်းမထင်ဒါပေမဲ့ပြီးတော့ပိုဆိုးတာကဘာလဲဆိုအဲ့ရုပ်သေးဘူးကငါတို့တော့မပြန်ရသေး online ပေါ်မှာဘယ်ကနေဘယ်လိုပြန်ရနေလဲမသိဘူးဖြစ်ချင်နိုင်နေဖြစ်ပြန်အဲ့ဆို mainstream မာဆိုရင်နာမည်ကြီးနာမည်ကြီးဆုံးသချင်းဆိုရတဲ့ကို mainstream ရောက်သွားတယ်ဆိုတော့ commercial ဖြစ်ပြီးတော့အဲ့လိုပေါက်တယ်လို့ထင်တဲ့သချင်းအဲ့ရုပ်သေးရုပ်ပေါ့ရုပ်သေးရုပ်ပေါ့ဘာလို့ရုပ်သေးရုပ်ကပြောစမ်းမှအခွေထဲမှာလည်းပြန်ပါဟုတ်အဲ့ရုပ်သေးရုပ်က underground မှာလည်းပေါက်တာဟုတ်တယ်နော်အေးအဲ့လိုကန့်လန့်ကြီးကျွန်တော်ဟိုကမမီစီကတော့ဟို underground မှာအရန်ပေါက်တာကျွန်တော်သိ mainstream မှာဆိုလို့ရှိရင်တော့ခီးလို့ဘာလို့နေမယ်လဲတူတယ်အဲ့တော်တော် mainstream ဖြစ်သွားပြီခေချောင်းတော့တော်တော် mainstream ဖြစ်ပြီဒီဘက်နှစ်တွေရောက်သွားပြီပေါ့ဒီဘက်နှစ်ပေါ့ကျွန်တော်ဟာနေဆိုရင်ကျွန်တော် underground ဟာဆိုရင်တည်ကြတာတခုကရွှေတိုင်းပေါ့ရွှေတိုင်းရွှေတိုင်းကတော့ဟိုလူတိုင်းဆိုတာဒီ rap နားထောင်နေသူအဲ့တုန်းကတော့အကောင်များရောက်တာပေါ့နော်အဲ့တုန်းကအဲ့ဒါရောက်တယ်ဟိုတယောက်တည်းသချင်းဟာဆိုရင်ကျွန်တော်ဟာဆိုရင်ဟိုနင်းရှိမယ်ပြီးရင်ဟိုဘသူ့ကိုချက်လဲရှိမယ်တဲ့အဲ့တည်ကြတာအဲ့နှစ်ခုကရွှေတိုင်းရဲ့အရှိမဟုတ်ဘသူ့ကိုချက်လဲအဲ့ဒါကိုပြောချင်တာဟုတ်လို့လေရှူဒိုင်းကိုအားပေးတဲ့ brother တွေရှူဒိုင်းကို support လုပ်ခဲ့တဲ့ brother တွေကိုအဲ့လိုကျေးဇူးကမ်းတဲ့စကားပြောတာမဟုတ်ဘူးကွာဆိုလိုတဲ့ဘောတချို့တချို့ haters တွေပြောတာရှိတယ်ကွာဒီကောင်တွေအဲ့လိုလွမ်းပိုင်ကို found ထုတ်ပြီးတော့နာမည်ရလာတာဘာညာကွေးကွာဒီနေ့ဒီအချိန်အထိ wine set ကိုပတ်စံပေးပြီးလာငားတဲ့ show ပွဲ oasis ကိုပတ်စံပေးပြီးလာငားတဲ့ show ပွဲမှာရှူဒိုင်းဆိုပေးပါလို့ပြောတာတလုံးမှမရှိသေးဘူးတယောက်မှလည်းမကြုံဘူးတော့ underground နဲ့ရပဲဖြစ်ဖြစ်အခုဟိုငနောက်ဆုံးငါတို့ jam mix တွေပါဆိုခဲ့ဘူးကွာ jam mix မှာအစားအဲ့လိုမျိုးရှူဒိုင်းဆိုပေးပါလို့ပြောတာမျိုးမရှိဘူးဆိုလိုတဲ့ဘောရှူဒိုင်းမရှိလေကောကကွန်ဖီနန့်နဲ့ရှိတယ်ကွာရွှေတိုင်းဆိုတဲ့တခြင်းမရှိလာလဲငါတို့ဒီနှစ်ဒီအချိန်ဒီနေရာတော့ငါတို့ရအောင်တော့လာနိုင်တယ်ဆိုတော့ကွန်ဖီနန့်တော့ရှိတယ်ဘာလို့ဟိုအခုအချိန်အထိကိုလှုပ်ရှားနေတယ်ဒီခြင်းနေတယ်ရွှေတိုင်းမှာမပါအဲ့လိုပြောရွှေတိုင်းကတခုရှိတယ်ကွာကိုယ့်ရဲ့ career အဲတုန်းကငါတို့အစတုန်းကပြောသလိုမျိုးတင်မှာအားဆန်းနေဟာငါလည်း rap ကိုဒီလိုဖြုတ်နိုင်နေအောင်တကောင်အဲအဲ့သဘောမျိုးပြတဲ့ဟာမျိုးပဲဒါပေမဲ့အချိန်တော့ရွှေတိုင်းဟာဆိုရင်ခုန positive ကိုယ်ရက်အကျိုးမြတ်ရသွားတယ်ဆိုတာထက်negative ဖြစ်သွားပဲများတယ်ဘာလို့လဲဆိုတော့ကျွန်တော်အဲ့ရှေ့မှာအဲ့တခြင်းတွေရှိတယ်ကျွန်တော် underground မှာရှေ့မှာလုတ်ခဲ့ပြီးတော့တကယ်ဟိုဘောပွဲငားတယ်ဆိုတာ show ပွဲလေးစဆူရတော့မဲ့အချိန်ဖြစ်တဲ့အချိန်မှာဒီအဲ့တခြင်းထွက်တာရဲ့အတွက်ဒီကောင်တွေကရိုင်းတယ်ဗောသိရမလားကျွန်တော်တခြင်းကောင်တွေကဟိုလူစဲဒီလူစဲဗောအဲ့လိုမျိုးထင်တာ OT ရေဗောဒီကောင်တွေပိုင်ပွဲပြတ်တယ်ဘာညာဆိုပြီးတော့ကျွန်တော်တခြင်းမဆူရတဲ့နှစ်ကနှစ်နှစ်လောက်ရှိတယ်အော်အဲ့ကြရမှာအဲ့လိုတဲ့ကိုပြန်ကြားတာတဲ့အာအခုမန်လေးမှာဒီလောက်ပေါ့နော်အဲ့လို rapper တွေအများကြီးနဲ့ပွဲလုပ်တယ်ကျွန်တော်တို့အဖွဲ့ပွဲလုပ်တဲ့လူတွေလည်းခင်ကျွန်တော်အဖွဲ့ဘာလို့မခေါ်လဲဆိုတော့ဟုတ်တယ် sponsor company အဲ့လိုညီလူတို့အဖွဲ့ပိုင်အဲ့လိုပွဲပြက်မလဲဘယ်လိုပွဲပြက်လဲကျွန်တော်တို့အဲ့လိုရန်ဖြစ်မယ်ဗျာဘောဖားသားကြီးတွေတဲ့မလားအဲ့လိုအောက်လိုက်ကြီးလာပြီးဓာတ်ရည်နဲ့လာတာလည်းမဟုတ်ဘူးဘာဖြစ်လို့မော်ညီလေးတို့တချင်းနေအဲ့လိုမျိုးကြောင့်ဟာအဲ့လိုဆဲဆိုပဲတချင်းနေပေါ့အဲ့အဲ့လိုမျိုးတကယ်အဲ့တချင်းနေတဲ့မှာလည်းရိုင်းတာတော့မပါဘူးခုနဟိုဘက်ကပြန်ကြားရတဲ့အထက်မှာကြတော့ဟိုကျွန်တော်တို့ပိုင်ဟိုဒါကတော့ဟို
后人来后面嘛，后人来后边，就那八路八来转，就那八路嘛，收收留来些。哦，那没有，但么爱留的呀，就那天那边 G B 哦，没顺要呢，转，就那嘛收啊。哦，爱留来些咯。那多少米米啊？但你的钱呢？你的钱呢？不得比哦，就就米要的哈，这个的。vision apa tak biru, biru biru. Hade, hade. Aje nama ngaru wai wai tweet dia jero. Ngaru letih mana mikrofon sih, ngaru mana tina aku biru. Ngaru dah, ngaru biru ramai nih, ngaru mana tina aku biru. Biru. Tanya apa tak biru le, ramai makan nih biru. Respon piang lode hari, yari. Yari, ramai le piang lode. Lode. Tanya apa tak biru, tu bagai le piang biru. Aku na tu dia aku tanya mau ni, aku na lepo. Cepat lode lah, aku Fak dia hari ini, ni apa tapi juga belum ni. Yang ni, oh belum jom ni. Khusus Trump ni hari siapa? Kadang-kadang, oh belum jom. Jangan dia tengah jenis ni, lalu fak dia hamil. Kau mesti dia luar dia kalau fak lagi luar sini. Apa belum respon mau biar dia ni luar. Kau apa? Oh, ya sah doa lah. Tapi dia ni, tapi dia ane jauh kain dia, lalu mesti kuku ye lagi dah lalu, biar lagi dah lalu. เนี่ยปัตตะบิโลชินตะพักก็บลูต้มเหมือนเนี่ยลูกเทียนกูเลยเว้ยเนี่ยสายกูเลยเว้ยดาฮอลโลตูเนคเลสลงไล่เลยยาเออๆอะไรไปอ่ะดิโหเลเตอร์ซีโอไม่ตีเลยลูเดียวกว่าเลเตอร์ซีเนี่ยแหละอเปญมามาเขียนเนี่ยลูเดียวกว่าถ้าว่าเราตะเนียมาละเพจใส่มาบาตะคู่มาเลเตอร์ซีอ่ะเซาอยู่บาเลเตอร์ซีอ่ะอะไรไม่รู้ประสานกิษาเนี่ยปัตตะไม่ยอมบาบาญาคู่กว่าเปียวนี่แหละหาตะคู่โหลเปียวล่ะหมดกว่าเลเตอร์ซีอ่ะว่าอะไรว่า
အဲ့လိုမျိုးပေါ့ဟိုကိုရောက်နေတဲ့ level နဲ့ပဲဆိုင်တော့တခွေ့ရှိရပါလားပြောအဲ့ပြောတဲ့လူကဘယ်လိုလူလဲဆိုတော့အရေးကြီးတယ်လေဟုတ်တယ်မလားအဝင်စားရေမင်းကြောင့်ဟိုမှာ literacy ကတော့ကျင်းနိုင်တယ်လျှောက်ပြောနေတယ်ဆိုတော့ဒါနည်းနည်းလျှောက်ရှိသွားဒီကောင်ငါနဲ့တည့်ရတာနဲ့တဲ့ဘာလို့ပြောနေရလဲပေါ့ကိုပြန်ပြီးတော့တုံးပြန်တင်တဲ့ level မဟုတ်ပေါ့အဲ့ဒါအဲ့ဒါပြန်ချင်တာကိုတိဆောက်ထားတဲ့ဟို career BL လောက်ထားတဲ့ brand နဲ့ပတ်သက်ပြီးတော့အဲတယောက်ယောက်ကအဲ့လိုမျိုးသူ့ရဲ့အမြင်ကိုပြောလာမျိုးဆိုလို့ရောခံနိုင်လားခံရတာပဲခံရတာပဲဆိုတာဟိုရေကြီးပွင့်လင်းပြောရင်အိုကြီးထက်ငါအပူခံရတယ်အိုကြီးထက်ငါအပူခံရဆိုတာဂျားထဲမှာရှိတယ်ကွာသိရမလားအဲငါတို့2016 19ဝိုင်းဆက်ကရွှေထူးနောက်လိုက်ပါလို့ပြောတယ်ဟုတ်လားအဲ့ဇာတ်ရယ်အဲ့ဇာတ်ရယ်ကွာရွှေထူးကသူ့ဟာသူပေါ်လာတဲ့မှာအရင်ဆုံးနာမည်ကြီးသွားတယ်မယ်လိုဒီလည်းဆိုတယ်ပြီးတော့ whatever ငါကောင်ကခုဆိုမင်းသားဖြစ်နေပြီကွာတော်တော်နင်းနေပါညာကွကွာဟုတ်တယ်ကွမ်းအဲ့ဒါပြောတယ်ကွမ်းအဲ့ဒါနဲ့ပတ်သက်ပြီးဘလို့မြင်လဲသူဟာသူနာမည်ကြီးသွားတဲ့ကိစ္စတခုကွာခုရဲကြီးမှလည်းအတူအလုပ်တဲ့အဖွဲ့ရှိတယ်ကွာဇွဲမှလည်းအတူအလုပ်တဲ့အဖွဲ့ရှိတယ်ကွာဆိုလည်းတော့ငါပွင့်လင်းပြောပြမယ်ကွာဟို
ဒီအတူတူလောက်တဲ့အဖွဲ့တွေအတူတူချင်းကိုမင်းကိုသူ့နောက်လိုက်ပါသူ့ကိုမင်းနောက်လိုက်ပါသွားပြောလို့မရဘူးလေဟုတ်တယ်မလားပြီးတော့ငါတို့ကောင်းနေနေခဲ့တဲ့ပုံစံတွေကိုက brotherhood လေဟုတ်တယ်တယ်မလားဘာသူဒါနဲ့ပတ်သက်မှုတွေလည်းဘာမှလည်းသိရလဲမဟုတ်ဘူးအဲ့ဒါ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 ငါတို့ကောင်းနေမှာဘယ်လိုလဲဆိုတော့ဘယ်လောက်ထိငါတို့တွေဖြတ်တန်းခဲ့ဘူးလဲဆိုတော့အဲ့ထမင်းတအိုးဟိုပေးဟင်းလေးတစ်ခွက်အဲ့လိုလည်းဖြတ်တန်းခဲ့ဘူးသလိုရွှေထူးရဲ့ငါးရဲ့ OS ရဲ့ဖြတ်တန်းခဲ့ဘူးလေဖြတ်တန်းခဲ့မှုကအဲ့လိုလည်းဖြတ်တန်းခဲ့ဘူးသလိုဘန်ကောက်လိုနေရာမျိုးမှာငါတို့၃ယောက်တချင်းဆိုတာ2018လောက်မှာရမယ့်အမောင်းကငါအမောင်းတော့ပြောလို့မကောင်းလို့ပေါ့ရမယ့်အမောင်းအကုန်ပေးရှိုးပွဲဆိုလာတဲ့ရသမျှအမောင်းအကုန်လုံးကိုဘန်ငွေနဲ့ရတဲ့ပတ်စံအကုန်လုံးပုံပြီးတော့ဒီညဒီပတ်စံမကုန်ရင်ဒီကလပ်ကမပြောင်းဘူးအဲ့လောက်ထိလည်းငါတို့ဖြတ်တန်းခဲ့ဘူးလေအဲ့တော့ငါတို့ဒီလိုနေခဲ့တဲ့ကောင်တွေစီမှာဘယ်ကောင်ကဆရာဘယ်ကောင်ကတပည့်ဆိုတာရှိပါ့မလားအဲ့ဟုတ်ပါမှာအဲ့လောက်တွေးကြည့်လိုက်ကွာသိရမလားအဲ့လိုဒီကောင်တွေအဲ့ပွင့်လင်းပြောရင်တော့ brotherhood ဆိုတာကိုမကြုံဘူးတဲ့လူတွေမို့လို့ပါသူတို့လည်းအပြစ်တော့တော့ပြောလို့တော့မရဘူးသူတို့ဘဝမှာဒါမှမဟုတ်မရှိဘူးဟုတ်သူတို့အမြင်နဲ့သူတို့ဒီ Facebook ပေါ်ကမြင်တဲ့အမြင်တွေနဲ့ပဲသူတို့လှမ်းလှမ်းပြီးတော့ပြန်ပြန်တော့ဒီတကယ် real life မှာဘယ်လိုဖြတ်တန်းနေလဲဆိုတော့သူတို့သိမှမသိဘူးဟုတ်တယ်ပြီးတော့နောက်ဆုံးဟိုပြောရမယ်ဆိုရင်ခုနရုပ်သေးရုပ်သရှင်လို့ပေါ့ဟုတ်သိမလားငါရေးတယ်ငါနဲ့ဇာနီနဲ့ရေးတယ်ရွှေထူးဆိုဒါပေမဲ့ပေါက်တော့ရွှေထူးရုပ်သေးလို့ဆိုပြီးပေါက်တယ်ငါဒါကြီးကိုသွားပြီးတော့ငါရွှေထူးကို jealousy ဖြစ်လို့လည်းမရတယ်လို့ပရိသတ်ကိုသွားပြီးတော့ကျွန်တော်ရေးတာတချင်းကကျွန်တော်တချင်းလေရွှေထူးကဖျူချာနေမှာငါတော့ပြောလို့မရဘူးလေဒါဟုတ်ပြောသေးရလည်းမလို့ပါဟုတ်ကောပြောသေးတယ်ဆာလည်းမဟုတ်ဘူးကွာပြောတာလည်းမလို့တချို့ကကျွန်တော်တချင်းကဘာလို့ရွှေထူးနာမည်နဲ့ပေါက်တာလဲတော့အဲ့လိုမှတော့ပြောလို့မရနောက်ဆုံးကုန်ကုန်ထပ်ပြောပြအောင်မယ်အခုငါတို့ပြောစမ်းမှာအခွေထဲမှာဟုတ်ငါထုံးတယ်တယ်ဆိုတော့ငါအပန်နဲ့လှုပ်ထားခြင်းဟုတ်ရွှေရည်ရောက်ပြန်စမ်းမှာအခွေထဲမှာပါခြင်းဟုတ်ဟာဒါကမှဒါမှမဟုတ်လို့မရဘူးလေအခြေချင်းဆိုကမှရုပ်သေးရုပ်တစ်ပုဒ်ထဲပါတာဟုတ်အဲ့ဒါနဲ့ရွှေကြီးနဲ့ငါနဲ့လက်တွဲပေါ်ဆိုတဲ့တခြင်းလေးဟုတ်နှစ်ယောက်나이ဝက်ပဲကြာတယ်ရေးတယ်ဟုတ်ဘာမှမဟုတ်ကွာ Aminor FCG လေးနဲ့ငါတို့ကဂီတာလေးခတ်ပြီးရေးလိုက်တာရေးလိုက်တာလေးတစ်ခုကိုရွှေကြီးကကျွန်တော်ကရုပ်သေးဦးမှာစိုးပြီးသားဖြစ်နေတယ်အဲ့တော့ကွန်ဆက်ကကိုပဲစိုးလိုက်တော့ဟုတ်ငါပဲစိုးလိုက်တယ်ဟုတ်ဒါမှမဟုတ် teenage တွေကြားထဲမှာအဲဟိုဆယ်ကျော်သက်တွေကိုချိန်ပြီးပြစ်တဲ့အပုပ်ဆိုတော့ teenage တွေကြားထဲမှာပေါက်တယ်ကွာဟုတ်ပေါက်တော့လက်တွဲပေါ်ဝိုင်းဆက်ရွှေထူတဲ့ဟုတ်ကဲ့ရွှေထူလက်တလုံးမှလည်းမစိုးထားဘူးငါပြောချင်တာအသေးမလားတချို့ကလည်းကဲပဲကွာအေးအဲ့တော့အဲ့ဒီဟာကြီးကိုသွားပြောငါအသေးမလားရွှေထူးကလည်းသွားကွယ်လို့မရဘူးမဆိုင်ဘူးတဲ့မဟုတ်လူတွေကဖြစ်နေတာတကယ်တည်းတချို့ကလည်းလိုက်သတ်မှန်တာဟိုလူကဘာဖြစ်တယ်ဒီလူကနောက်လိုက်ဘာဖြစ်တယ်ပြောနေတာအဲ့လိုမျိုးကြီးချက်တကယ်ဘာပတ်သက်မှုဆိုရဲဟာဒီလူတွေကြားထဲကပတ်သက်မှုဘာမှမသိဘူးပတ်သက်မှုမသိဘူးနောက်ကွယ်ဟိုခုနဆိုရင် why အကြောင်းပြောသွားတယ်ကွာဒါဆိုအဲ့လိုမျိုးပုံစံမျိုးသာပြောကြီးတာဆိုရင်အဲ့လို OS နဲ့ WiFi က why ရဲ့ခေါင်းဆောင်ဒါလေအဲ့လိုပြောရမလို့ဖြစ်နာမည်မကြီးတဲ့ကောင်တွေကကျတော့နောက်လိုက်တယ်ပေါ့အဲ့လိုလားအဲ့လိုတော့ပြောလို့မရဘူးဒါခုနပြောတဲ့ TMH တို့ UFET တို့ဆိုတာငါတို့နှစ်ကောင်လုံးကိုဝယ်ပြီးတော့တပ်ပလိုက်လို့ရအောင်ချမ်းသာတယ်ဒါအဲ့ကောင်ငါနောက်လိုက်တော့ပြောလို့မရဘူးအဲ့လိုပြောမှလည်းအဲ့လိုမှမဟုတ်တာအဲ့ဒီဟာကိုနားမလဲခုနရေးကြီးစကားနဲ့ပြောဝယ်ပြီးတတ်တာရောဟုတ်ဘယ်လောက်ချမ်းသာလဲဆိုရင်ပြောတာဒါလေတိလိုက်ဝယ်လိုက်ဒီကောင်ဝယ်လိုက်ပြီးတော့ဒီကောင်တပ်ပလိုက်အဲ့လောက်ချမ်းသာတယ်နောက်ကောင်တွေကပတ်စံနဲ့ဖုတ်တာအဲ့လိုမျိုးသွားပြီးတော့သူတို့မဖြတ်တန်းမှုရက်ကချာငါတို့ကချာရလေအဲ့လိုမျိုးဆိုဟိုကပြကျွန်တော်နောက်တစ်ခုအဲ့လိုမျိုးဗျာဟိုကျွန်တော်မေးချင်တဲ့ဟာခုနနည်းနည်းလေးချော်နေလို့ဟောပြဥပမာဆိုဗျာကျွန်တော် podcast ကိုညာဂျာကောင်နေစောက်ဘော podcast ဘာဖြစ်တယ်ညာဖြစ်တယ်အင်းအဲ့လိုလာပြောရဲပြီးတော့အဲ့လို share တဲ့ကောင်နေရှိဗျာအဲ့တချို့ကောင်နေကြတော့မခံနိုင်ဘူးပြန်ပြီးတော့အဲ့လိုတုံ့ပြန်ညာပြန်ပြောပြီးအဲဆောဗျာကျွန်တော်ဟိုဘယ်လိုပြောမလဲကျွန်တော်ကတော့အဲ့လိုတချို့အဲ့လိုမျိုးဝေဖန်ထောက်ပြတဲ့ဟာတွေကိုကျွန်တော်လက်ခံတယ်ဗျာဟိုကျွန်တော်ဒီကျုပ်အောက်မှာဆိုလို့ရှိရင်အဲ့လိုမျိုးလာပြောတဲ့ဟာတွေဆိုကျွန်တော်လွဲတဲ့ဟာတွေအများကြီးဗျာကျိုးအကျောက်စေတနာနဲ့ပြောတယ်ကျိုးအကျောက်ကလည်းဖောက်တာပေါ့နော်တသက်ကိုဖောက်တာတသက်ကိုဖောက်တာဆိုအဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုကိုရီးယားကတော့ဝင်ခံရဲ့ဗျာအဲ့လိုဝင်ခံရဲ့တဲ့ကောင်တွေတချို့အဲ့လိုမျိုးထောက်ပြတဲ့ဟာတွေကိုလက်မခံနိုင်တဲ့ကောင်တွေကတော့အဲ့လိုဟိုပြဿနာတွေပြန်ပြန်ဖြစ်နေရတယ်တွေ့ရတာပဲဗျာပေါ့နော်ဟိုအဲ့လိုမျိုးကြတော့ဟိုကျွန်တော်မြင်တဲ့ဟာဟိုတကယ်တော့ဟိုကိုကိုရမ်းလည်းကိုစောက်သုံးကြလားမကြလား realize လုပ်တင်တယ်လို့ထင်ဟုတ်တယ်ဟုတ်တယ်လောက်ရတာလူကိုလူဆိုကွာကွာ analysis လုပ်နေရဟိုကိုင်ဇက်နဲ့ OS တချင်းကဘာလိုလို့နေဘာလိုနေဆိုပြီးတော့ပညာရှင်ကြကြဟိုတကယ်လူတဲ့ဟာကိုထောက်ပြရတဲ့အခါမျိုးဆိုလို့ရှင်လက်ခံရမှာပဲလေလက်ခံမှာပေါ့ဟုတ်တယ်ဒီနေရာမှာဘာလို့လဲဆိုတော့ကိုကိုရမ်းလည်းကိုကကိုယ်တည်းသိရလေဟုတ်တယ်ဆိုတော့အခုဒီအဲ့လိုမျိုး roasted culture တွေအဲ့လိုတယောက်နဲ့တယောက်လို့ fault တဲ့ culture တွေဒီခုန suggest လုပ်တဲ့ဟာတွေပေါ်မှာအဲ့လိုလက်မခံနိုင်တဲ့ကောင်တွေကလမ်းမခံနိုင်တာရေပြီးတော့ဝင်မခံရတာရေကိုဒီဟာကြီးကဒီဟာကြီးကမကောင်းပါဘူးဒါဒီဟာကြီးကခွမ်းနေပါတယ်ကိုရဲ့လက်ရှိအခြေအနေကဟိုဘလို့အကူအညီမျိုးယူပြီးတော့ဖြတ်တန်းခဲ့ရတာလေဟာအဲ့လိုမျိုးတရားရောက်ကဥပမာဆိုပြကျွန်တော်ဒီ podcast ရဲ့ဟိုတကယ်တကယ်
ဘယ်လို popular ဖြစ်လာတဲ့ဟာတွေပါဆိုလို့ရှိရင်ဒါလေစင်းနဲ့ရှိုင်းကြောင့်အများကြီးပါဗျာဆိုတော့ပြီးတော့တခြားလာတဲ့ guest တွေကြောင့်ဆိုတော့ဟိုကျွန်တော်ကိုယ်တိုင်ကဟို president background က background မလာတဲ့အတွက်အဲ့လိုမျိုးတချို့စကားပြောတဲ့ဟာတွေပါဆိုကျွန်တော်စောက်သုံးကြရတယ်ရှိတယ်အဲ့လိုမျိုး suggest လုပ်တဲ့ဟာဆိုကျွန်တော်လက်ခံနိုင်လက်ခံရမှာပေါ့ဟုတ်တယ်လေဟိုတချို့ကကျွန်တော်ကြည့်ရပါတော့အဲ့လိုမျိုးကျွန်တော်လို quiet တဲ့နေရာလူတွေသွားကြည့်လိုက်လို့ရှိရင်အဲ့လိုမျိုးပြောတဲ့ဟာတွေလက်မခံနိုင်ကြဘူးလက်မခံလက်မခံနဲ့ဖင်ပိတ်ညင်းလာညင်းဟုတ်တယ်ဖင်ပိတ်ညင်းလာဆိုဟုတ်ကျွန်တော်တို့အခုတချင်းလုံနေသူလည်းတချင်းလုံနေကျွန်တော်တို့အခုချက်ချင်း disk တချင်းတရားကလှုပ်လိုက်တယ် तू လှုပ်လိုက်တဲ့ဟာကိုကျွန်တော်နားထောင်မယ်နားထောင်ပြီးတော့ငါတကယ်တာလိုနေရလားဆိုပြီးတော့သူ့ကိုပြန် disk ချင်မှ disk မယ်အဲ့ဒါကိုတေချာတာက तू ပြောလိုက်တဲ့အထဲမှာကိုပြုပြင်ပြောင်းလဲလိုက်ပြီးတော့ငါတာလိုနေငါတာပြင်လိုက်မယ်ဆိုပြီးတော့လှုပ်တင်တာဟုတ်တယ်အဓိကလက်ခံနိုင်စွမ်းနေအဲ့လိုဝင်ခံရတဲ့တတိပဲဟုတ်တယ်တိတ်မတွေ့ရဘူးဟုတ်တယ်ပြီးတော့ဟိုငါတို့နိုင်ငံမှာရှိတာတခုကဘာလဲဆိုတော့ဝေပဲဝေပန်တယ်ဘလို့ပြုတ်ပြန်ရမှာဆိုဘယ်သူမှမပြောပြဟုတ်တယ်ဟုတ်တယ်လည်းရှိသေးတယ်ဟုတ်တယ်နော်ဟုတ်တယ်ပြီးတော့ဟိုလူဆိုရဲလူရဲ့မွေးရပါအခွင့်အရေးတခုရှိတယ်အဲ့ဒါဘာဆိုထင်းညနာထင်ပိုင်ခွင့်ရှိတဲ့အခွင့်အရေးဆိုတော့တော့အဲ့ငါတို့ဘာမဟုတ်ဘူးဆိုငါတို့နိုင်ငံတက်တက်လေးကငါတို့ရော့ဘာတွေပဲကွာရော့ဘာတွေမှငါတို့အဲ့လိုငါတို့ဆိုအဲ့လိုနံပါတ်1ဆိုတဲ့နေရာမှာမရှိရတော့ဘူး။ဒါပေမဲ့ငါအမေရိကန်သမ္မတဂျိုးဘိုင်ဒန်ကိုငါအဲ့လိုစောက်ပေါ်အဖိုးကြီးလို့ထင်တယ်ကွာဘာဖြစ်လဲ။ဘယ်သူမှမလာတာ။သူမှတာတယ်။ငါရဲ့မွေးရပါအခွင့်အရေးကြီးလေ။ဟုတ်လား။ငါထင်နေတာထင်ပိုင်ခွင့်ရှိတယ်။ခွင့်ဟုတ်တယ်နော်။အဲ့တော့တခုရှိတယ်မင်းထင်တဲ့ဟာလေအမှန်တော့ဟုတ်ချင်မှာဟုတ်မယ်လေ။ဟုတ်။ဒီဘက်စောက်ပေါ်မဟုတ်လို့အမေရိကန်နိုင်ငံတော့အိုးချုပ်နေတာပေါ့ကဒါပေမဲ့ငါထင်လိုက်တာထင်လိုက်တာပဲ။ဟုတ်တယ်မလား။အေးဟုတ်တယ်။အဲ့လိုမျိုး comment တွေကတော်တော်များများအဲ့လို post တွေမှာမြင်ရတယ်သူတို့ထင်တဲ့ဟာကိုသူတို့ပုံဝင်ရေးတဲ့ဟာတကယ်သုံးသပ်ပြီးတော့ပြောနေတာမဟုတ်ဘူး analysis လုပ်ထားတာမရှိဘူးတကယ်သုံးသပ်ပြီးတော့ပြောတဲ့ဟာတွေလည်းရှိတယ်ရှိတာပေါ့ဥပမာဗျာ podcast နဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင် YouTube မှာအဲ့လိုမျိုးတေးချာတကယ်သုံးသပ်ပြီးတော့လိုအပ်ချက်ကိုလာလာပြောနေတဲ့လူတွေသူတို့ရှင်ရှိတယ်အော်ဟေးဟုတ်တယ်အဲ့ဒါအဲ့ဒါမျိုးကြောင့်ကိုယူอ่ะအဲ့ဒါကျွန်တော်တို့ဆိုလို့ရှိရင်ပြောပြတဲ့တာကြီးတရားတော့ဟုတ်တယ်ငါတို့လူနေတာလေးရှိတယ်ဘာညာဆိုပြီးပြောတချို့ကြတာပလိန်အဲ့လိုမျိုးအဲ့ဆလောဆလောစောင်းမြန်ကတ်လို့ဒီတိုင်းအာအေးကွာမင်းတို့ဟောဗျကျွန်တော်စဉ်းစားတာကြာအဲ့လိုမျိုးဥပမာလူတယောက်ကိုကိုကကြည့်မရဘူးလို့ဘာလို့ဆိုလို့ရှိလို့ရှိရင်အဲ့လိုပြောမယ်လို့ဘာလို့ဆိုကျွန်တော်စဉ်းစားလိုက်လို့ရှိရင်အယုံတော့ကျွန်တော်အဲ့လိုဟိုအားနဲ့ချက်လိုက်ရှာလိုက်ပါဗျာတိတ်တယ်တိတ်မင်း data စု data ရေးစုတာဒီကောင်တော့ငါသိမှရလူတိုင်းကလည်းအဲ့လိုပဲဖြစ်တဲ့နယ်လို့ထင်တယ်ဘာဖြစ်လို့ဆိုဒီလူကိုမကောင်းပြောမယ်ဆိုလို့ရှိလို့ရှိရင်ဒီလူမကောင်းတဲ့ဟာတကယ်ထောက်ပြမှအဲ့လိုကနာပါလေသိလားအဲ့တော့မပူမိုက်တာဗျာကျွန်တော်တိတ်တာအဲ့လိုမျိုးဟိုဟိုကြီးဆိုရင်ဘယ်လိုပြန်ဘယ်လို response လဲခုနခံလိုက်ရတဲ့အဲ့ပြောရလဲမှန်နေခံလိုက်ရဆိုရင်ဟိုခုဒီအသက်ရွယ်မှာဆိုရင်တော့ကိုယ့်ကိုယ်လည်းပြင်လိုက်ဟုတ်တယ်အရင်တော့ငငယ်တော့ငနေငယ်ပြီးတော့အဲ့လိုမျိုးပေါ့ဟိုတခုဆိုဆက်ဆက်တိမကန်ဖြစ်တဲ့အချိန်ဆိုရင်တော့ပြန်ကွင်ရအောင်သူပြောတာခဏထားအောင်ဒီကောင်ကအရင်ကွင်လိုက်ရပါဘူးတေးတာကမစင်းတာစင်းတာပဲစင်းတာမစင်းတာဒီကြမှာစင်းတာစင်းတာဟုတ်တယ်ဒီကြမှာစင်းတာပဲဒီကြမှာဟိုပေါ့အခုဒီတက်ရွယ်ဆိုရင်တော့မှခုနငငယ်ရလို့ဒီကောင်ကပြောရတာအချက်ချက်လက်ချက်ပြောတာအဲ့ဒါမှကိုကပလိန်တော့ကွင်ပြီးတော့မှဟာငါနည်းနည်းငပိုးဆန်သွားပြီးပြန်ပြေးရပြင်မယ်ပြန်အပင်းကပြန်ရောက်သွားဘာလို့လဲဆိုတော့အသက်ရကြီးလာတဲ့လည်းဆိုင်ပဲပြီးတော့ဟိုခုနပြောသလိုဟိုသိမလားခံလိုက်ရတဲ့လူရဲ့အနေထားမှာသူ့လက်ရှိဖြစ်နေတဲ့ condition နဲ့လည်းဆိုင်ပဲဟုတ်ဟုတ်သူနောက်ဆုံးတော့အဲ့တယောက်ကအပြောခံရတာမှန်တယ်ကျွန်တော်ကအခုပုံတပုံတင်လိုက်တယ်ထားလေဟိအောင်စောက်ယူမြပါလေနေရလဲဗန်ညာကြီးကရဲလူလည်းရှိမယ်နောက်ဆုံးဟိုချက်ချက်လက်ချက်သိရမလားတချင်းတပုံးမှမထွက်ဘူးဗန်ညာကြီးကအဲသိရမလားမင်းတချင်းထွက်သိနေဗန်ညာကောင်းကန်းဝင်ရဲလူလည်းရှိမယ်အဲ့ချိန်မှာကိုကဟိုဒေါသထွက်နေပြီးတော့ဒီဘက်မှာလည်းဘူနေရဲကောင်ဆိုရင်ဒီကောင်သိပြီဒီကောင်ပြန်ဆဲခံပြီအဲဘာဖြစ်လဲညာဖြစ်တယ်နောက်ဆုံးချက်ပေါက်တိပြန်သားဆဲရင်ဆဲအဲ့လိုမျိုးပေါ့ဟိုခံလိုက်ရတဲ့အနေထားပေါ်မှာမှဟိုခုနဟိုရှေ့ရပြန်ကောက်မယ်ဆိုရင်ဟိုသူပြောတာချက်ချက်လက်ချက်ဆိုရင်တေချာရသူ့ပြန်ဆဲပြစ်ချင်မှဆဲပြစ်မယ်ကိုက तू ပြောတာလုံးဝမှန်နေရဆိုရင်ကိုကပြောင်းလဲပြစ်လိုက်တာအကောင်းဆုံးပဲဒီချိန်မှာပေါ့ဒီချိန်မှာဒီချိန်မှာဒီချိန်တော့ဆိုရင်တော့ပြန်ပြောမယ်တော့ဒိတ်တဲ့အရင်ပြန်ပြောမယ်လုံးဝလုံးဝမခံဖြစ်မယ်လုံးဝမခံအောင်အဲ့လိုငါတို့ကအဲ့လိုခွေးတယ်လို့ဝမ်းကိုက်ပြန်ကိုက်ဝမ်းကိုက်တာကိုကပြောလိုက်လုံးဝချစ်စိတ်တန်ရှင်းရတော့ကိုကနိုင်ပြတာလေဟုတ်အရင်သွေးကြွတာကတကယ်ကိုသွေးကြွတာဝိုင်းဝိုင်းတော့အဲ့လိုဆိုအဲ့ကြောင့်လေဟိုဘက်ကပြန်လာတဲ့တချင်းတွေမှာကျွန်တော်တို့ shut up ဆိုပြောတာပြန်ထွက်လာထွက်လာတော်ပြီတော်ပြီသိမလားဟိုပြဿနာတခုက limit နဲ့ရှိရမယ်ဟော limit နဲ့ရှိရမယ်အဲငါတို့ shut up ဒီကောင်ကလည်းတိုင်မင်းထားပြီးသားဒီ shut up ပြီးလို့ဒီ shut up ကိုမကျင်းနဲ့လို့ထပ်ဆဲလဲမဆဲတော့ဟုတ်သိလားဥပမာပြောရင်ဟို mainstream မှာအဆိုတော်တွေကွာအကုန်လုံး rubber တွေအကုန်လုံးပေါင်းပြီးတော့မှငါတို့ကိုပြန်ဆဲရင်တော့ငါတို့မဆဲတော့ဟုတ်ပြီးသွားပြီငါတို့ဒီကိစ္စကိုအေးဒီပြဿနာကိုငါတို့ထားခဲ့လိုက်ပြီငါတို့ဆက်သွားမယ်အဲ့ဒီဟာကိုပြီးသွားလို့ဆိုပြီးတော့ထပ်ဆွဆွဲတာမျိုးတွေရှိရနော်ဒီကောင်တွေကဒီ beef ကိုရဲအလုံးမအရင်ကတည်းကအလုံးမပလန်ကြကြနဲ့စီစဉ်ပြီးတော့မှတည်မှာဇက်တိုက်ပြီးတော့မှလှုပ်ထားတာဆိုတော့အော်အဲ့တော့မင်းအုံနောက်ကောင်ကအရန်လေးစားသွားပြီအဲ့တစ်ချက်ကြော
Mr. Najiwa, Mandalia, Bea Mamadia, Apoya, Bea Mamadia, Gondong, who are reaching on number two, so I need you, and you little go beef like a go and run a yellow charge, and my go up here, and we told me, I'm not a hippo logger, you have beefed it. Hell, Nabora, you know, Yamagaji, Yamiava. Hola, Nabora. Moho, a loop, you care, a PMR, Tio, to get Pitanari, Amya, you want to go to choke Pitanai, the Madame Mamido. Hello, need I Pitanai? I don't need I Pitana. Social media is not a fever. Social media is not a fever. Reply piano me page ka ba bi lo so tai pi lo nga alu luckily da lo tai nga pe ma ka chin ni ma ho de tai pi lo ma pe ka a de ye nau pai le nga aku nga so facebook account lo ma tou na so aku so 6 net chi ba a de a ri ha de ma mien nyin no ignore tha lai de jam to bi ao nau ma mien nyin no ma mien no agent ne ko mok ko tai ya ho ho a chong pyo wa me so no social media ma la pyo de ha nga twa yan pyatana ma shi But same being new, Sam Machine, but where she only did. But I am a machine. To me, I'm a sad. I got a sad. ကိုမန်နေဖက်ကလည်းလို့ဟိုကြီးလေးကြီးရတယ်အဲ့လိုကျွန်တော်တို့တော့အင်တာနေဖြစ်တယ်ပေါ့နော်လေဘေးရနေကြီးတယ်အဲ့ဟာကိုအဲ့လိုမျိုးဟိုမင်းတို့ဟိုကွန်ဆာတို့ဦးတို့ဒီဇီဆိုလို့ရှင်ဘယ်လိုတုံးပြန်လဲဆိုတာသိချင်လို့အဲ့ခုနပြောတယ်ပါပဲပြောတဲ့ကောင်ရဲ့ level ကိုပြင်နေရတဲ့ကတည်းရှင်အဲ့ဒါအဲ့ဒါလေးပဲကြွားသွားမှာပဲအဲ့ဒါဆိုနောက်ထပ်တော့ပစ်ကတော့ကိုရွှေကြီးကြောင်းပါနော်ရွှေကြီးနဲ့တချင်းနဲ့တော်တော်များရနော်ဟုတ်တယ်ဟုတ်တယ်နောက်တစ်ပိုင်းလေးဆက်မလားဟိုကရွှေကြီးတွေပေါ့ပြီးတော့ဟိုပြည်တိုင်းနားရည်လေအုံးရွှေကြောင်ရွှေကြောင်ရွှေကြောင်ပြောငါတို့ရွှေကြီးနဲ့ကိစ္စတွေလည်းရှိတယ်ပြောရလိုက်ရောโอเค ready 3 2 1 ชวยเนี่ยคนน่ะเราเปียเป็นหน้าหยอดอ่ะชวยยี่หยอดอยู่ชวยยี่ชวยยี่เนี่ยอาจารย์บอกมาสนองเราอะไรมันโมเล่นที่เราเปียเปียครับเปียครับเนาะเปียครับเปียครับเนาะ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 เ
ကျွန်တော်เนี่ยဒီဒီကောင်းဟိုဟာဗလဲပြန်စုံစည်းနေတော့ရိုက်တဲ့အချိန်မှာဒီကောင်းတငယ်ချင်းလည်း orchestra ရပဲဩဆိုအဲ့တစ်ဖက်ကအုံနဲ့ကျွန်တော်เนี่ยသွားပြီးချိန်မိပြီးတော့အမှဘော်ဒါတွေဖြစ်သွားအဲ့အဲ့ဘက်အုံနဲ့ရွှေထူးတို့เนี่ยဟိုပုံမှန်အရက်တောက်နေကြอ๋อชวยดูเนี่ยยัดตอกเนี่ยยัดตอกเนี่ยโอเคตัวเจ้าเจ้าเนี่ยกมากมายุมาเข้าได้มากมายุอ๋อไอ้บอดี้การ์ดบอร์ดอ่ะยิงน้องบอร์ดอ่ะชวยอ่ะยิงเนาะไอ้โพไซมา
Kain soso ni. Kain soso ni. Tadi tu na. Tadi tu na. Bawa ni bawa. Hoda hoda. Bawa lah. Emak aku kan lihat dia tu. Apa itu? Dia kau nama itu jangan mewu. Tapi yang cuit tu nama apa lu mewu leh tu. Ah kain soso nama. Hoda kain soso. Cuit tu tu bi lah. Ah kain soso. Kau cuit tu bi. Kau cuit tu bi. Kau don cuit ni. อะไรเฉยๆอ๋อเฉยๆตัวก็เลยปีอ่ะเลยช่วยรู้อ่ะช่วยอ่ะปีอ่ะเลยอ๋อล่ะปีอ่ะดําไม่ยังตัวยังมาไม่อ่ะนะแม้ปีข้างหน้าปีอ่ะบ่ปีข้างหน้าปีไอ้ช่วยทุกเนี่ยบ่ล่ะไอ้ตึกที่สิเออตึกเนี่ยตึกที่ว่าเลยไอ้ตัวมิวสิกดีไวน์เนี่ยโหวาสนาไปกินอะไรไปดีอ่ะสอไอ้อกก็เปียโหไอ้บลูแบมเนี่ยจ้อตังเงินจริงๆเนี่ยมาเจื้อตลอดชื่อไอ้ของนี้เปียวเลยอ่ะสอไอ้เจ้าเราจะโดนว่า ปะสันไม่ต้องไหนไม่ต้องไหนกากะละเว้ยชื่ออ่ะไอ้เฉยนี่เราจะเราอ่ะปานิงกองเนี่ยป่ะเนาะอย่าไตปาญาซุรู้สิงตรุขอได้เมียโหโหเลเวลปองไปเกยะขอไตได้ตังเงินเราปองเงินกองปองเงินอะไรไม่ปองเลยโหดีซ่าอ่ะเออเราสิมาเลยเราเอามาเลยชื่ออ่ะเราปองเงินอ่ะดีอ่ะมั้ยเมนลูเว้ยไซต์ปามาเลยลูเว้ยลาเว้ยลูเว้ยลาเว้ยแล้วแม้ตุนย่าเนี่ยดันลูเว้ยท่าอ่ะเออเราไม่พอราญาอีเว้ยเออช่วยเนี่ยช่วยเนี่ยตรุนี่เนี่ยตะอุเ
Now some digang pelaut yang do Malaysia kau ni pahami lah tu. Kau tercium perihal ni dah, macam sudah Malaysia. Okey, Malaysia. Kau nak saya why boy ni macam sudah bawa, sudah why boy. Eh, alam itu sudah dihara yang si. Eh, mo. Eh, boleh. Eh, kau yang teru ni sudah ni, oh itu ni luar sini tu ni. ก็บ่รู้เพิ่นป่าวครับโอ้กั่นเสร็จแล้วเปียวมาแล้วหลุเลิกได้ทะชินตลอดเมียยောက်เลยครับเด้อหลุตวยพี่แล้วสู่ไล่ได้หาเนี่ยซะแต่แกไอ้หลุตะเกเรซุโลชินหลุตวยบ่มีล่ะเนาะตวยออกเลยชวยทุกวัยซะเอาเด้ออะเมียน่ะพี่ไอ้ตะชินนี่ตวยออกลุได้หาเนี่ยรีสตอร์ผิดเด้อตะชาหาเลยแท้เลยอะเนี่ยอะหลุตวยเมียน่ะบ่รู้ผิดเลยซะจ้ะไอ้โดนท้องสังงาสะชอกสะขอนลงมาหลุบวายแบนหลุမျိုးเด้อมล่ะอะหลุမျိုးตวยเมียน่ะจ้ะ
တွဲမြင်လာတဲ့အခါကျတော့ငါတို့ဇွဲနဲ့ခုနပြောသလို buy one get one ကိစ္စတွေပါပါတယ်အဲ့လိုအဲ့လိုမျိုးငါရှူတူကိုခေါ်လိုက်မယ်ပါလာမှာပဲဆိုတဲ့ဟာမျိုးတွေတယ်အဲ့လိုမျိုးကျရွှေဤနေနဲ့ကြောက်လဲငါတို့ပြန်အားနာရတာမျိုးတွေရှိတယ်အဲ့လိုမျိုးဆိုကြဘလို့ buy one get one အကျယ်နည်းနည်းအကျယ်ရှင်းပြ buy one get one ဘလို့လဲဆိုတော့ဟုတ်တယ်ပြောတဲ့နဲ့ကွာဘလို့ပေါ့ထားပါတော့အခု oasis နဲ့ဝိုင်းစားပါသိမလား oasis ကိုငားလိုက်မယ်ဆိုရင်ဟိုမင်းငါတို့မှအဲ့လိုကီးလေးတွေရှိတယ်ကွာဥမာစာပိုင်းရင်ပွဲပဲထားပါတော့ဒါပေမဲ့စာပိုင်းရင်ပွဲဆိုအဲ့တုန်းကစာပိုင်းရင်ကွာကိုကျော်ကိုကျော်တို့ဆွေတို့ငါတို့ဆိုစာပိုင်းရင်ကြောင်းသားဟောင်းနေအဲ့လိုငါတို့ဆိုရင်အဲ့လိုသွားဆူပေးတယ်ကွာသွားဆူပေးတယ်ဟိုကိုကျော်ဆိုလည်းအဲ့လိုပတ်စံလေးပဲမှန်ပြူဒါပေမဲ့ငါတို့ဆရာငါတို့အမြင်နဲ့မဟုတ်လို့ပေးတယ်အဲ့လိုမျိုး artist fee ရေမဟုတ်ဘူးအဲ့မှလည်းငါဟိုလိုလှုပ်ချင်တာပေါ့ငါကြောင်းကငါပြန်ဆူပေးတဲ့အချိန်မှာငါကြောင်းက surprise တိုက်ချင်တာကွာဒါပေမဲ့ငါကိုယ်တိုင်တော့ပတ်စံမလို့ရမယ်ဆိုတာမသိဘူးကွာတကယ်မလားအဲ့တော့ကျွန်တော်အိုကြီးအကူကြီးတောင်းအိုကြီးငါအဲ့လို surprise အနေနဲ့ဝိုင်ဆက်က Oasis ကိုခေါ်လာပေးတာအောက်ကကျောင်းသားကြီးလည်းပြောမယ်ကွာဆရာကြီးလည်းပြောမယ်တင်ပါတကယ်လည်းပြောပါတယ်တုံးဆိုပြငါ Oasis လို့တော့မကြောင်ညာဘူးငါကစုံနေနေငါတို့အတူတူတွဲဆူထားတဲ့တပုတ်ကိုကောက်ဆူလိုက်တယ် OE အပိုက်မှာ OE တက်လာတယ်အဲအောက်ကပြိတက်တယ်အတေးပြောသွားတယ်ကွာဒါဒီတိုင်းပဲပလင်းကူညီပေးတာကွာဒီကောင်လည်းငါဆရာပတ်စံမတောင်းဘူးကွာငါတော့ဘယ်လောက်ရမှမသိဘူးတင်ပါအဲ့လိုမျိုးအဲ့ဒါဟုတ်တယ်ကူညီတာဟုတ်တယ်ကူညီတာကူညီတာဝိုင်ဆက်ကိုခေါ်လိုက်လို့ Oasis က plus ပါလာတာမဟုတ်ဘူး buy one get one ရတာမဟုတ်ဘူးကွာသိလားအဲအဲ့လိုမျိုးလေးတွေငါတို့တငယ်ချင်းအချင်းချာထဲမှာပတ်စံကိစ္စမပြောရဘူးဆိုပေမဲ့တချို့လူတွေအမြင်ကြတော့ဒီတယောက်ခွန်ရင်နောက်တယောက်ပါရတယ်အဲ့တော့ဒေးဗစ်မှာမရှိဘူးဒီကြားထဲမှာဆိုရင် तू အဲ့ဟိုခုနကပြောသလိုပေါ့ now light ဟာဆိုရဲဟာမဟုတ်ခင်ဖြစ်တည်လာဘယ်လိုလဲဆိုတော့ဟိုကျွန်တော်3ယောက်အိမ်မှာတိန်နဲ့အတူတူငားပြီးနေဖြစ်တဲ့နှစ်က2015လောက်ကနေစပြီးတော့2018လောက်ထိတေချာဟုတ်တယ်နော်2015လောက်ကနေစပြီး2018လောက်3နှစ်လောက်ကအတူတူနေဖြစ်တာအဲ့မှာရွှေထူးကနယ်ပွဲများတယ်။နယ်ပွဲများရင်သွားရင်ကျွန်တော်ကလည်းအိုင်ရွန်ကဟိုကိုယ့်ဘိုက်ကိုတယောက်တည်းလုံနေတာဆိုတော့တိန်ထဲမှာတော့အတူတူနေတယ်။ဒါပေမဲ့ရွှေထူးနယ်ပွဲသွားတာများရင်ဝိုင်ဆက်နဲ့အမြဲတမ်းတွဲသွားတွဲလာများတယ်။တွဲသွားများ။တွဲသွားတာများတော့ဟိုနောက်ဆုံးဟိုရွှေထူးပါရင်ဝိုင်ဆက်ကပါမှာပဲဆိုတော့အဲပုံနဲ့မျိုးပေါ့။နောက်ဆုံးရွှေထူးကိုပဲငှားတာ။ဒါပေမဲ့ဟိုခုနလိုပေါ့ဟိုရွှေထူးကတော့ဒီမှာဝိုင်ဆက်ကိုအကူအညီတောင်းပြီးတော့ခင်ဗျားတို့လိုက်ခဲ့ခင်ဗျားတို့ပါရင်တည်မလားဆိုရတာပုံမြိုင်နေပါပတ်စံကိစ္စငါတို့ကငါတို့တငငချင်းချင်းငါတို့အခန်းထဲမှာငါတို့အဆင်ပြေလို့ခွဲလိုက်လိမ့်မယ်ဘာတည်ရမလားဒါပေမဲ့တခုရှိတာဟိုခုနပြောသလိုပဲပြင်ပအမြင်ကြတော့အဲ့လိုဖြစ်သွားတာပေါ့ရွှေထူးကိုငှားလိုက်ရင်ဝိုင်ဆက်ကပါ့ကိုပါမယ်ဆိုတော့အဲ့လိုမဟုတ်အဲ့လိုတိတ်ပဲဒါပေမဲ့ဟိုအဲ့လိုတော့မဟုတ်ဘူးတည်ရမလားဟိုနောက်ဆုံး brotherhood ကတော့ brotherhood ဟုတ်တယ်အဲ့လိုအဲ့ဒါလေး buy one get one အဲ့လိုပြောနောက်ကဟိုမအိုးစစ်ကိုစေသိမ့်ပေးပြီးတော့ခေါ်မယ်ဆိုလို့ရှိရင်ဝိုင်ဆက်ကအော်တိုပါမယ်ဆိုတဲ့သဘောလေးပဲဖြစ်သွားအောင်ဟုတ်တယ်အဲ့လိုအဲ့လိုထင်သွားပါပေါ့အပြင်ပါအဲ့ဒါမျိုးတွေပေါ့ပြီးတော့ဟိုအိုးကြီး
ဟုတ်ပါပြည်တယ်ငါလည်းလိုက်ဆိုတာပဲလေမန်လေးမှာเนาะငါတို့အခုနောက်ဆုံးဒီကိုဗစ်နဲ့မဖြစ်ခင်တော့ဆိုပါလားဒါဘောရာချင်းချင်းဘောရာအကန့်လဲဆိုတာဟုတ်တယ်အဲ့လိုမဟုတ်ဘူးဟိုကြီးဆိုရင်ငါပြောကွာမဟုတ်ဒီကြောင်းဒီကြောင်းမွဲဝိုင်းဆိုင်ငါလက်ခံထားတယ်ငါလက်ခံထားတာငါတယောက်တည်းလက်ခံထားတာဒါမဲ့ဘာဖြစ်လဲဆိုငါအဲ့ကြောင်းကလေးတွေကွာလာပြောတဲ့ကြောင်းသားကလေးတွေကြောင်းသားလည်းနေတယ်ဟုတ်တယ်အဲ့ကြတော့ငါရတဲ့ artist video မှာငါမင်းကိုအဲ့လိုမင်းမျောနေစင်းလာခဲ့ငါကားကပေးလိုက်ဟုတ်အဲ့လိုမျိုးငါဒီကောင်သွားပြီးတော့ဂျစ်သွားတိုက်လို့မရအောင်လေဒီကောင်မောက်အကူကြီးတောင်းနေပါသေးတယ်အဲ့အဲ့လိုလဲရအောင်လဲပြန်လုပ်ပြန်လုပ်ရတယ်အဲ့လိုမျိုးကိုအဲ့မှာငါသွားတယ်ဆိုပြီးတော့ចောင်းသားကြီးလည်းပြောတယ်ဒီကောင်လည်းသူ့တငယ်ချင်းမှာခေါ်လာပြီးသူ့တငယ်ချင်းလည်းစိုးတယ်ပေါ့အဆင်ပြေတယ်ကွာပြောဖို့ကောင်းတယ်ပွဲငိုင်းသူတွေအဲ့တော့နောက်ပိုင်းကျတော့အဲ့လိုဘိုင်ဝမ်ကောင်ဝမ်အထားကြီးလှုပ်လာဟုတ်တယ်ဟုတ်တယ်ဘာအကိစ္စတွေဟုတ်တယ်ဟုတ်တယ်သူ့ပြင်းတော့အဲ့လိုနေနေစိတ်ပွားရေးသမားတွေပေါ့အဲ့ဒါကလည်းရှိုးဝဲရောက်ဆိုရင်လည်းနေရှိုးဝဲအတွေ့အကြုံလေးနေနေဟာတစ်ခေါက်ဒီခေါက်ကျွန်တော်ပြောပြတာဒီဟုတ်တယ်ဟုတ်တယ်ဟိုရေးရပွင့်လင်းပြောရင်တော့အဲ့လိုငါတို့ကအဲ့လိုနေနေရကြိုက်တဲ့လူတွေကနော်နေရကြိုက်တဲ့လူတွေဆိုတော့အဲ့လိုအထူးသဖြင့်တော့ဇက်ပွဲပါညကွာပေါ့ဟုတ်အဲ့အဲ့ဒါမျိုးအများကြီးဆိုဘူးလေဆိုရဲဆိုတော့ချိုးရတယ်ပြောပြဘူးပါလေဆိုရဲဆိုအရန်တိကျန်တယ်အဲ့ဇက်ပွဲနဲ့ပတ်သက်ပြီးတကယ်တော့လေကျွန်တော်ဇက်ပွဲကိုကျွန်တော်ကြားဘူးလေမဆိုဘူးမဆိုဘူးကွန်တဲ့ကျွန်တော်တစ်ခါလာပြောဘူးလေဇက်ပွဲလာမသိဘူးအဲ့နှစ်ကြိမ်ရှစ်စုပွဲလေကွန်တဲ့ကျွန်တော်တစ်ခါချိတ်ပေးဘူးလေလေအဲ့ဒီကတော့မဖြစ်သွားဘူးလေဖြစ်သွားဘူးလားဖြစ်သွားပြီးတော့ကွန်းတဲ့ကျွန်တော်ရှင်းပြရတယ်အများကြီးပဲဗျာအဲ့ဒီလိုမျိုးရှိတယ်ဟုတ်တယ်ဟုတ်တယ်ဒီလိုတော့ရှိတယ်ဆိုပြီးတော့ကွန်းတဲ့ကျွန်တော်ရှင်းပြရတယ်ကျေးဇူးစုလို့ပါလို့ဆိုလဲတညာလုံးဆိုရတာကွာရေးကြီးကကားကြီးပုံမှာကျွန်တော်အရင်သိကြတာအဲ့ဒီ experience နဲ့ပတ်သက်ပြီးတော့ဟုတ်အရင်တော့ဆိုအစိုးရတောင်ပြောရလေပြင်မနာနဲ့ကျေးဇူးစုမှာမဆိုဘူးရင်အစိုးရတော့မဖြစ်သေးဘူးဟုတ်တညာလုံးဆိုရတာဟုတ်တယ်ကားပေါ်မှာဆိုရကားပေါ်မှာဆိုရတာသူကဘယ်လိုလဲဆိုတော့အဲ့လိုပေါ့နော်လှူရတာပေါ့လှူရတာဖျားပွဲအတွက်လှူရတာလှူရတာကားအတန်းလိုက်ရေးသွားအတန်းလိုက်ရေးသွားမှာသူကတရက်ကွက်ကိုကားတစီအဲ့တော့ငါတို့ရက်ကွက်ကဒီနှစ်တော့အဲ့အောင်ဟိုဝေလာပါတယ်နိနိခင်းစောပါတယ်အဲ့လိုမျိုးကားတွေကလည်းအပြိုင်အပြိုင်အပြည့်စုတွေပါလည်းပေးတယ်ကွာအဲ့လိုမျိုးနဲ့ခုနှစ်ခုရှိရင်ကားခုနှစ်စီဟုတ်ဟုတ်အဲ့ဒါကိုသူကအဲ့ရက်ကွက်အေးရက်ကွက်ကအတူတူပဲပေါ့အဲ့အဲ့ဒါအဓိကဟိုခုနှစ်ဟိုအဲ့ခုနှစ်စီရှိမယ်ဆိုအဲ့ခုနှစ်စီရောမှာဒီကားကအဆိုတော်ကလည်းအဆိုတော်တွေကလည်းပို့များတယ်ကြည့်တဲ့သူတွေကလည်းအောက်မှာအဲ့ဒီကားနောက်ကိုပဲလိုက်နေတယ်ဆိုရင်နောက်ဆုံးစုပေးပွဲနေ့မှာအဲ့မြို့နယ်ကကားကိုစုပေးတယ်ဆိုတော့လူများသောကားစုရမှာဟုတ်တယ်အဲ့ဒါနဲ့ချစ်ချစ်စုပဲဇက်ပွဲကတော့ဇက်ပွဲကတော့အထူးသဖြင့်တော့အဲ့ကိုရွှေထူးပေါ့နော်ကိုရွှေကြီးကြောင့်မလို့ဇက်ပွဲအဲ့လိုအများကြီးစုဘူးလေပြီးတော့တခုရှိတာအဲ2019ဇာဇာခွေဇာခွေတွက်ဇာခွေထွက်ပြီးတော့ကိုပစန်းကို35သိန်းရွှေထူးကို35သိန်းအကျွေးတင်အကျွေးတင်တော့ကြီးများလို့မရတော့ဘဲကငန်းငန်းလိုက်ဆိုတာဇက်ပွဲလိုက်ဆိုတာဘာညာကွာဆိုနှစ်ကြိမ်ရှိစုမှာတညာလုံးဆိုတာတညာလုံးဆိုတာတညာလုံးဆိုဘယ်ချင်းနေဘယ်ချင်းအဲည6နာရီတော့ပါနေဆက်ပြီဟယ်လိုဟမ်မနေ6မနေ6အဲ့ဒါ around တခါကျရင်တချို့ကားတွေကမနေ9နာရီ10နာရီအထိပဲလော်တာဒါဟိုပရိသတ်ကပါလာပါတော့မယ်ဆိုမနေ9လောက်ဒါပေမဲ့6နာရီလုံးတော့ဆိုရတာမဟုတ်ဘူးမဟုတ်ကျွန်내ဆိုတော်တွေပါတယ်လေပါတယ်ကျွန်내ကြောက်လောက်ဆိုတာအဆိုရပါမယ်ပထမအဦးဆုံး2015တုန်းကဆိုအဲ့မမေစေးတပုတ်သေးတော့18ခါ18ခါလောက်ဆိုတညာလေးကို18အောက်ကတောင်းလို့တပုတ်သေးတော့အောက်ကတောင်းလို့ဆိုရအောက်ကတောင်းလို့ဆိုတော့ခုနကအလူရှင်ကားထားပါတော့ဒီရက်ကွက်ဒီရက်ကွက်ကိုသွားမယ်နံပါတ်1အိမ်ကဟို9သိန်းလူရယ်ဟုတ်ကဲ့9သိန်းလူရင်အဲ့အိမ်မှာရှိရဟိုလူတဲ့သူကနေပြီးတော့ဒီအဆိုတော်ပေါ့ဒီကားပေါ်မှာပါတဲ့အဆိုတော်ရဲ့ဘယ်သချင်းကိုကျွန်တော်တို့ဟိုဆိုပေးပါကျွန်တော်တို့ဒီကလူတယ်အဲအဲအဲ့ကြတော့ကားပေါ်မှာရှိရအဆိုတော်ကနေအဲ့ကောပကားပါညာအဲ့လိုကားပေါ်မှာရှိရလူကနေမှာတစင်ညီလေးဒီရင်ကအဲ့လိုတချင်းတောင်းနေတယ်အဲ့တော့ညီလေးအလဲကြညီလေးဒါလေးဆိုပေးဆိုပေးဩသဘောပါတခါကျရင်အပုံးနဲ့လဲလာရင်လာတခါကျရင်လည်းမဟုတ်ဘူးကိုရွှေတူးတယောက်တည်းဆိုပေးပါအဲကိုရွှေတူးတော့၃ယောက်ဆိုပေးပါအဲဆိုပေးပါအဲ့လိုမျိုးလေးလာတော့၆နိုင်ချင်းတော့အရင်တော့ပင်မန်းပါတော့ဟာပတ်စံရောပစံနေရမကြီးရှိစုကအကျန်းတော့ဆောင်းဝမ်းရပစံဟိုအစိုးရတွေဘဝမှာအဲ့လိုမျိုးတချံနှုတ်တစ်ချက်ရှိစုကတော့ပစံအရင်ရတော်တကြောဆိုလို့ရှင်တစ်ခေါက်ပေါ်နေရအဲ့လိုမဟုတ်ဘူးအဲ့လိုမျိုးတစ်ခါတည်းတော့ရှင်းပြီးတာရှင်းပြီးတာတညာလုံးစားဟိုခုနပြောသလိုမျိုးအဲ့လိုစင်တင်မှာအဲ့လိုမျိုးသိအောင်ဘယ်ကောင်ထက်ရအဲ့လိုမျိုးတော့ဘောနဲ့မရဘူးဒါမဲ့ဟိုပေါ့ဟိုအခောက်ရေများသွားပဲရှိမှာမမရေကကျွန်တော်အဲ့2015မှာဆိုရင်ဝိုင်ဇက်ရေဟိုကျွန်တော်ရေရွှေထူးရေပြီးတော့ကိုဝေလာရေကိုဝနာရေဟုတ်တယ်တော့ဒါပဲအဲ့ကားပေါ်မှာအဲ့ဒါပဲပါတာအဲကိုဝီလာနဲ့ကိုဝနာနားရဲ့အချိန်မှာကျွန်တော်တို့၃ယောက်ဆိုတယ်ကျွန်တော်တို့၃ယောက်ကုန်မှာတယောက်တစ်ပုတ်စီဆိုလဲတယောက်တစ်ပုတ်ဒါမဲ့တညလုံးအများလုံးတောင်းခံရတာအဲ့မမေ့စီမမေ့စီတညလုံးမမေ့ရရထားပါတော့ဒီနားမှာဆိုတစ်ခေါက်ဟိုဘက်နားမှာတစ်ခေါက်အလဲကြပါဟိုတယောက်ကျဲကြီးဒီ၃ယောက်ကြီးထပ်ပြီးတော့ဟို၃နေရ၃နေရအဲ့လိုမဆိုအောင်ဟိုနေဟိုအလဲလေးတော့ခြားပေးရအများဆုံးကမမေ့စီလားမသိဘူးတညတဲ့ဟို16ခေါက်လား16ခေါက်လားအဲ့လောက်ကိုဆိုတာဆိုရလူကတော့မောပြီးတော့ဟိုပြင်းနေပြီသိရမလားဒါကြီးကဒီပိုက်ပြီးဒီဟာပြင်းနေပြီအောက်ကပရိသတ်ကလည်းပါနေတော့မယ်ဆိုတော့အဲဆက်ကိုဆိုတာနော်ကျွန်တော်သိရတော့လေအဲ့ဒ
ဒီနှစ်တိရှိစုဟာကကားနဲ့ဆိုတော့ဟိုကဇက်ပွဲဇက်ပွဲကကြတော့ကျွန်တော်စတေဂျ်ရှိုးတွေဆိုသလိုမျိုးပဲဆိုဇက်ပွဲကဇက်ပွဲကဘူးကျန်းတယ်စတေဂျ်ရှိုးတွေဆိုသလိုမျိုးပဲတော့ဟိုမင်းနဲ့နှစ်ဆက်တို့မင်းနဲ့နှစ်ဆက်နှစ်ဆက်ပဲဟုတ်တယ်ဟုတ်တယ်အားပြီးလို့ရှင့်ဆက်ဆိုဇက်ပွဲကဘူးကျန်းတယ်ဆိုတော့ရေးရပြီးတော့ဟိုပုံလင်းပြောရင်တော့ဟိုလိုရွာတွေပါတွေပဲတယ်မလား
ก็เอาอะไรวันเสาร์ละบาเนี่ยเปาะแล้วป่ะเปาะแล้วจ้ะเอ้าไอ้นั่นน่ะชักเกียร์ได้ตินน่ะเนี่ยป้องไปแล้วเออเอ้าไอ้ตุ้ยอ่ะวันตาอ่ะงางาดีกว่าบดูอ่ะเนี่ยเออเมนเนาะไอ้ตะคู่ชื่ออ่ะเมนสมมุติถ้าขณะนี้สู่ก็มาสู้เองเมนยุติยุติสู้เนาะไอ้เมน มาอยู่อะไรล่ะอยู่ตัวไม่สู้เว้นเนี่ยเปลี่ยนตัวลงอ่ะรอกูบอกกูตุยไล่อ่าหมดก็ฉิโลฉิโลเปล่าอ่ะไอ้กระเป๋าสู่อ่ะจะเอาอะไรไม่ว่าอะไรอกงต้องตีขันว่ะแต่ไม่เหรอโหลคนเนี่ยบอกว่าเนาะไม่อเปมาลาเปล่าจิบอะไรแต่ไก่ซ้าไล่มาเนี่ยนะแต่สู่รอเนี่ยปฏิบัติเพียงนี่ตีขันมาเนี่ยกูตัวอะไรเปล่ามงเลย เซมอมมาสู่ได้ไอ้โหลเอ็กซ์พีเรียนนี่เดี๋ยวมาสู่เลยกวนได้ไอ้โหลตะคาว่าไอ้โหลไม่จုံมุได้ไอ้ตะคาว่าไม่จ้าบุได้ไอ้โหลผิดๆดิบาเนี่ยไอ้โหลฉิล่ะไอ้โหลอย่างทุษันเนี่ยครับ ไอ้ซับเวย์เซมอมมาสู่เลยครับซับเวย์ทุ่งอะไรภาษาสู้ชามาอ๋ออะมะยาอีเวอะมะยาอีมาอะมะยาอีเวอะไอ้โหลซับเวย์เอ็กซ์พีเรียนเนี่ยเหรอเลยตะคาไอ้โหลเบนเน่เลยไม่ดีกว่าตึกดมมันมีเหรอวะไอ้เน่มาป่ะเนาะอะโหลงาตัดสู่ป่ะตัดสู่งางาเมลงอะไรตึกมากองวะอ้าวงาไอ้โหลสู่เนี่ยเฉยมาง้าวตะคู่เนี่ยทุ่งเลยลูกค้านะง้าวลาลาถี่นะเออลาถี่นะเออตะร้องปี้ตัวป่ะปี้ตัวงาไอ้สักกันทรายก็เปียวป่ะกูจนทุ่งเลย จะมาใจ้ผู้ล่ะไม่รู้กูล่ะเออจนไม่ใจ้เดี๋ยวบ่ลงงาล่ะอ๋อหมอผู้เด้อะไรเหลิมหมอดีเนี่ยถูกล่ะบ่ลงเหลิมหมอดีเหลิมหมอดีมาปะสันปัดไปถูกล่ะโอ้อะไรเหลิมหมอดีโหเลยอยู่เหลิมหมอดีอ่ะซ้าบ่อ๋อปะสันสู้ชาล่ะอ๋ออนาลาไปโลเมียอ๋อเอ้ยบ่เอ้ยบ่โอ้ยอย่าเปียดล่ะเออปะสันนี่ไว้อยู่อย่างเจ้าแล้วไม่กลางเหลิมหมอดีก็กวนแต่ตะลอกสิเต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 เออเออ อะไรอะไรอะไรบ่ซ้าบ่แลปี้ดาဖြစ်တဲ့အတွက်ယူပါဆန်နဲ့လက်ပြန်ပြန်ဟာဟုတ်လေဒါငါတို့ဟိုဘယ်လိုပြောမလဲဒါငါတို့ရန်ကုန်မှာပေါ့နော်ငါတို့ဟိုပြောနေလို့ဒါနည်းနည်းဟာသားလို့လို့ပါလို့လို့ပေါ့ဒါသူ့စေတနာဟွာဒါလေတကယ်ပြိတ္တဆုချတာဒါနေရကာချပါအေးကာချကွာအဲ့ဒီဟာကိုအဲ့လိုတနေ့နဲ့တနေ့နဲ့မတူဘူးဟွာဒါငါတို့မကိုရခိစ္စလို့ဘယ်လိုလုပ်ဟုတ်မကိုရခိစ္စလို့အဲ့လို
เออนูอสรแล้วตะเยยกดิเนี่ยรู้ตรุมางารู้ไม่ติเออฉันก็บอกอ่ะชอบดิอ๋อล่ะโหยบอกตะเยยกเนี่ยเฮ้นี่นูอ่ะฎับปุญญะเนี่ยรู้แหละมินทามินทมีลาออมเมยเนี่ยนี่นี่อสรตะเยยกเนี่ยอ๋อฉันไอ้กเนี่ยฎับวะไม่สรอ่ะชอบที่ถั่วพี่อะไรမျိုးเลมอนนี่เนี่ยดุเลยอ่ะซ่าเนาะปะสั่นนี่เปล่าหลอกป่ะป้าบ่าเลยไอ้ตรงอ่ะเนาะมาอะไร1000 2000อะไรမျိုး1000นั้นปัญญาอะไรป่ะเฮ้ย5000เนี่ยอายเนาะไอ้เนาะဟုတ်တယ်အဲ့မဲ့တချို့နေရာကြာလဲသူတို့ပတ်ဆက်မရှိမဲ့ရှိမဲ့ဟိုမှာဆူချတာတို့ရေနံတူးတဲ့နေရာတွေပါလေဆိုလေအဲ့လိုမျိုးလေပတ်ဆက်လေး200ခိုင်းလာပြီးတော့အကိုဒီဇိုင်းဆိုပေးပါဟာဆောင်းရမ်းချစ်ဖို့ကောအဲ့ဒါတကယ်တော့အဲ့ဒါအဲ့လိုအားပင်ရတကယ်ကဲသူတို့အဲ့ဒါလှုပ်လှုပ်တဲ့ပတ်ဆက်နဲ့ပေးရဟုတ်တယ်ဟုတ်တယ်ပြီးတော့ငါတို့ဖားကတ်နေပါတယ်တဆုပ်ပြီးတော့ဟိုမှာဖားကတ်မှာဆိုငါရဲ့ Xbox ရဲ့ရှေ့တူရဲ့၃ောက်ဓာတ်ပုံကြီးမှာဟိုမင်းစကရူတွေပါရှောက်တင်ရအဲ့လိုဖားကတ်နေပါပဲအထီးအဲ့လိုတကယ်ဟိုဘာပင်မမှန်နဲ့အဲ့လိုကြောက်သွားတူးပါညာကူပါအဲ့လူတွေစီကနေရတယ်စုဟုတ်တယ်ဟိုဆွဲမင်းဆိုခြင်းမဆိုခြင်းတော့ငါအဲ့လို experience တော့ရသေးခြင်းဟုတ်မဟုတ်ကျွန်တော်သွားဆိုခြင်းတယ်တိတ်လားကျွန်တော်သွားဆိုခြင်းတော့ကျွန်တော်ကိုယ်တိုင်အဲ့ပွဲကိုကျွန်တော်လှုပ်ခြင်းတာအဲ့နေရာမှာကျွန်တော်သူများခေါ်တဲ့ပွဲကိုကျွန်တော်မဆိုခြင်းဘူးတိတ်လားမဟုတ်မဟုတ်အဲ့လို net latency တောက်တဲ့ပွဲဆိုမကြည့်မဆိုလာခုနပြောသလိုလူပေါင်းစုံလာမကြည့်ဟိုသူက stage show လဲကြည့်ကျင်တယ်ဇက်ပွဲဇက်မင်းသားတွေပါလေလဲကြည့်ကျင်တယ်ရဲကာချာလဲကြည့်ကျင်တယ်ဟုတ်ဇက်ငိမ့်နေပါရှိမယ်နှစ်ပါးသွားရှိမယ်အဲ့ဒါလေကျွန်တော်တီးရဲဟာဆိုလို့ချင်းအဲ့ဇက်ပွဲကဟိုဟိုကြာဘူးရဲဟာဟိုဟန်ဆာမိုးဝင်းရဲ့ဇက်ကအကျန်းဆုံးပဲဆိုပြီးကြာဘူးရဲဇက်ပွဲရဲ့စင်တွေပါရီကစင်ဟန်ဆာမိုးဝင်းရဲ့ stage scene အဲ့လိုအောက်မှာဖန်နေပါလေခင်းလာတာတော့တွေ့ဘူးတယ်ဟုတ်တယ်အဲ့အောက်ကကျမ်းမြင်ကြီးอ่ะအဲ့လိုမီးတွေနဲ့မှန်နေရဲ့ဟို light တွေနဲ့ဟုတ်တယ်အဲ့လိုမျိုးလှုပ်ထားတယ်ကျွန်တော်တွေ့ဘူးပြီးတော့အဲ့ဇက်စင်တွေကကျမ်းနေတယ်ပြီးတော့ကြာဘူးကျွန်တော်တစ်ခါမှမဆိုဘူးဗျာတကယ်တော့ကြုံတော့ကြုံဘူးကြီးကျင်တယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်သွားလှုပ်ချင်တာကျွန်တော်ပွဲကိုကျွန်တော်လှုပ်ချင်တာဇက်ပါကဟုတ်လေကျွန်တော်မင်းသားခေါ်လိုက်မယ်လေကျွန်တော်ပြန်ခေါ်လိုက်တော့အဲ့ဒါဖြစ်နိုင်တယ်အဲ့ဒါဖြစ်နိုင်တယ်ကျွန်တော်
cina mina kore boleh cina tamu suruh cina mina cina piang kore pijam saya ni ni jauh leh hul jom suruh terus tengah long shal ni apa sen kong nanti suruh kong ni ni biar oh suruh tu baris agak tengah saya lawan ni suruh tengah saya lawan suruh biar jangan saya tengah kau mahu terus agak luli banyak piang kore juga banyak alam buat ngaru nubinya lawan kau mahu kong nanti ni macam jadi ayam kekan jadi wise pusu lawat dia macam terus ni ni jauh leh di suruh mengalu leh macam apa menganya lumeh yang ni dua orang dua orang. Cuma tua aje ni, tapi apa? Ini ya mah, cuma tua tu uji je ni. Cuma lucu ni hashi ya, cuma tua abis terus ni tweet je nak, tapi dah. Oh, ini ya dia, cuma ati cuma ati mah, tapi kalau cuma sekali kali dia, tapi mana sekali kali, cuma tujuh suhu ya mana? Ayam, ayam. Tiga macam lu, tu lah. Biar macam mana lu? Lah, biar apa biar biar apa? Naya lu apa dia? Inji dia apa lu? Ayam biar. Tua aje ni, tapi apa? Cuma lu ni ya. Macam tu, saya macam naji le. Aku, hello. Kuai cahbi, nain cahbi, biar orang muka. Alu zat ini barang mas, tiga suri barang mas. So ni dia suruh zat dia luar beli. Nama je suruh mama muda. Nama tu apa ini le? Cai jar le. Alu zaman letter zipsen ni mama. Mereka tempoh napa udin? Ya, ya. Mereka tu mati le, jangan ada. Tapi tu je, alu ni, tu je orang tiga aja. Kuai ni jangan orang kau orang. Aini cai sih suhar orang solusian. Jangan orang tu as sobu tu senabu. Apa tu? Kamu macam mana? Nalai macam mana? Sebab macam alu soji tu ni. Kamu mahu buat? Eh, orang tu orang ni ni biro. Kau ni jangan amia yang mai ya. Tu orang awak mai, he awak macam solusi solusi. Jadi lu suam, macam cari kena ni lah. Nanti kamu share. Macam cawan ni lah, macam apa ni ni ya mah. Macam di mana? Biro macam alu tercium, macam terus down solusi solusi. Kena biasa suam macam cini sih. Macam ane betul betul macam kena. Tercium biasa suam lah, biasa nama sih. Tapi cawan ni lah macam ayah aja, asam biru. Ayah ya, tercium lah macam ayah aja, asam biru tu. Emang tu orang ni ya lah. Takau asam biru tu. Tapi ayah sebuah Jabuai sura hati, ay naya luri, naya alumni experience atau kehidupan jujur nih. Terus nih tuar. Tegau, alubah. Kuna ngapio orang alu naya nih lah bebanyak alu. Maguia nih biru, tak tuar. Lama jinan nih alu tour nih, tegau jinan alu alu jaya. Kau dah macam jauh nih mewi bai, siapa? Alu jauh nih mewi. Senai banyak mu alu layar deh. Layar deh. Alu naya mewi alu deh wah deh lah. Mewi alu sangat cerah, sangat cerah lah. Tiada. Tuh mian nenek li tiada tebuk. Li mesu lai biso, alo mesu alo, ayam abis alo. Nengen orang ciu le, sabuai sabuai hotline mah lalu le, tanya mah le, PC le. Oh, caya hari hari ni, alu ni lor, ni lor. Tapi alah ayam ti le, ayam ngewai. Wah, ha tak mungkin lor hari ni. Ha ya, mesu hari. Shuibu miao rong si di sabuai lepas tu, zai yong dong yong alo, jadi try ngai tabi lor, piao dah. Oh deh, jono cawu. Di zai yong wah di ni. Di ni kan doh, design orang di ni betul, eh, alam ibu bapa. Terus ni le alam ibu cuit orang tu. Aduh, oh ini wah, kau dah ni terus terus je. Kau dah sabuai suruh ejar tu pun miam melu piala. Ha, miam apa? Bahasa tu tu miam sabuai piro, ngah sabuai ayam miam apa? Ngah cuit saya miam le. Ngah kongsu. Mau piala, pasang orang siapa? Cuit, apa itu? Cuit yang ni tuan miam. Cuit yang miam. Cuit ni tu lalai wah. Tu ada ni. Jaga jaga, cina nahl itu lah, biar di hari mac. Jono aje noa solusi solusi, jono kali bawa orang, jono tuir ada solusi. Ah, tercium lau biru, aku itu solusi solusi. Pasal macam mana mai lau, so biru tena. Biru nenek cah. Dah, ni orang tu. Papa tu, jono tuir ke bule asurori ya asal dua baru ni, dala sistem lo asal tu original, jenah. Coba dala tu, papa tu lo mau. Oh, terkira aku yang awa, aku yang canggih. Asal aku yang awa, oh ngan topik aja cawal tu, tapi jelas aja dala. Asal aku yang awa. Tengin jauh, tapi tengin kau ni tengin lau sih ya, jono jaga ulah tu. Aku yang ayam je, tapi mau jono tiga leh hasil lu jilu jadi. Aku yang video pasang canda macam tu, suruh kah alu pih macam tu cina. Tapi jono terlebih orang di industri yang jauh lah, cuma jono aku yang ni hamah hodoh. Jono si mah kuku ah sah ni, jono alu niyalin ni niyal ni cuma. Kuku sah ni mau, ngaruh niyalin ngaruh alu main nasong apa macam food tu dek cina, food asal tu macam ngaruh kui dek kong rumah. Food tu dek cina, kuku ah ayam je ni. Ari kuku ya nama kah biro downloading ah light. Downloading ah light. Ngaruh asal tu macam. Ai mah dia jono tabo bawa ni, oh mahu buat kerja susu ah, betul ah, jono tabo bawa ni. Oh susu ni hanya asal orang yang main ikam yar itu biro tuilai. Stay shoes tu biar cila dia cima. Stay shoes ale, amiran lawan ni amau. Alor seni ada biar amiran lawan ni amau. Biar, eh, lawat dia boleh mama. Ko lakor dia boleh, panah boleh suruh mama. Ko alor income ga, tu cik kaya mama kaya biar ni luar. Alor stay shoes ane biar, nampak seni terter dia aja. Sabu apa dah biar. So, dekai main income ga, suruh dia pasang syarat dia. Sabu itu aja, jangan tiba biar. Sabu ada dekai pasang ya. Ho deh le. Oh, stay shoes, mian mian ya. Biar, jangan ada itu terus jalan mama jangan tiba aja. Sabu. Ye experience le, cina macam apa macam sih? Biar nak tu kuah, sabo ini betul biar.
တကယ်ဆိုကိုယ်နဲ့အစိုးရတွေသပွဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ကဟိုစိုးရင်တာတစ်ခုပဲရှိတယ်ဘာလဲဆိုတော့ဟိုဟာဟိုဟာပေါ့ဟိုဟာ safe မဖြစ်တာဗျာသိလားဟိုမှာတစ်ခုခုဗျာအောက်ကနေခုနကကိုယ်စက်ကိုလက်လာဖက်လိုက်တဲ့လူတို့ဘာတို့ကစောင့်မြင်ကလေးတွေဒါနဲ့ထိုးရတော့ဘာလို့ဆိုလို့ရှိရင်ဘသူတာဝန်ယူမလဲဗျာကျွန်တော်ပြောသက်လားအဲ့လိုမျိုးအခြေအနေကိုပဲကျွန်တော်ကစိုးရင်ပူပန်မှုပဲရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်မသိဘူးဗျာဖြစ်နိုင်ရည်ရှိလားမရှိလားလည်းကျွန်တော်မသိဘူးဟိုဟာပေါ့အထူးသဖြင့်တော့အဲ့လိုသွားတဲ့ဒေတာတွေကအဲ့လိုမကွာသူဟာသူလုံညုံကြီးပေါ့ငါတို့ဒီမှာလို့ security guard နဲ့ရဲနဲ့ပါနဲ့အဲ့လိုမျိုးစောင့်ပေးရတာမဟုတ်ပေါ့ဥပမာအမြင်တချို့နယ်တွေဆိုရင်ဘုံကြီးတွေထိန်းတာရှိတယ်ကွာတကယ်မဘုံကြီးတွေဘုံကြီးစကားနားထောင်တာမှညာတချို့နယ်တွေကြတော့လေရောက်ကွက်ကလူတွေပဲထိန်းတာဒီရွာလူတွေပဲထိန်းကြတာပြုကြတာမျိုးရှိတယ်ပေါ့အဲ့လိုမျိုးတွေတော့ရှိတယ်ကျွန်တော်ကအဲ့ဒီတစ်ခုကိုပဲဟိုဟာ safety ကိုကြောက်တာအဲ့ဒီတစ်ခုကိုပဲဖြစ်တာဘာဖြစ်လို့လဲကျွန်တော်အဲ့လိုစိုးရိမ်နေဟာတစ်ခုဘာလို့ဖြစ်တာလဲဆိုတော့ဘော်ဘီဆောသာကိစ္စတစ်ခေါက်ညလုံးကိုထိသွားတယ်ဆိုတဲ့ဟာခဲနေထုဟုတ်တယ်အဲ့တစ်ခေါက်ကအဲ့လိုဖြစ်တော့အမဟုတ်ဒါကြီးက safe မဖြစ်ဘူးပဲဆိုအဲ့ဒီအချိန်မှာကျွန်တော်ကဒီနေပွဲကိုဇက်ပွဲတွေကိုစိုးဖို့အတွက်ဆိုရဲဟာကိုကျွန်တော်ကအဟန်ကြီးဖြစ်တာအဲ့မှာအဆင်မပြေဖြစ်တာဗျကျွန်တော်အတွက်အဓိကပြဿနာအဲ့ဒါဇက်ပွဲကစိုးရဲဟာက main အခန်းဖြစ်တယ်ဆိုရဲဟာကိုတိလိုက်ရတဲ့အချိန်မှာစိုးဖို့အတွက်စဉ်းစားတဲ့အချိန်မှာ secure ဟာမဖြစ်ဘူးတော်တွေ့ရတာမဟုတ်ဘူးဆိုကျွန်တော်အဓိကကဗျာဇက်ပွဲမစိုးခြင်းရတဲ့အကြောင်းရင်းအဲ့ဒါဟာဗျာဟို safe မဖြစ်လို့ဗျာအခုဆိုရဲပြဿနာ safe ကတော့အခုငါတို့ဒီရန်ကုန်တို့မန္တလေးတို့မှာလုပ်နေတယ်ငါတို့ promotion ပွဲလို့ပဲဖြစ်ဖြစ်ငါတို့တကယ်ပွဲကြီးတွေလို့ပဲဖြစ်တော့အဲ့လိုတော့ safety လည်းမဖြစ်ဘူးလူငုံရင်းကလည်းအပြည့်တော့မပေးနိုင်ဘူးအဲ့လိုမျိုးပဲစိုးရလည်းမျိုးအရက်လုံငုံရေးပါညာကွကွာတော့အမြဲတမ်းတော့ရှိတယ်အရက်လုံငုံရေးဆိုရင်တွေ့ဘူးလေစမကဲတူကဲအမအဲ့လိုကတော့ရှိမှာအဲ့ကြောင့်ဘော်ဘီဆော့သားကိစ္စဆိုဘော်ဘီဆော့သားကန်ဆိုးတာကွာတက်တက်ကြီးပလိန်ဟိုဟာမဟုတ်ပြီးတော့လက်ဆော့ဖြစ်လိုက်တယ်လက်ဆော့လာဖြစ်လိုက်တာဟိုလိုမျိုးမိန်ကလေးတယောက်ကိုအဲ့လိုတကူးတကာကြီးနာကျင်သွားလောက်အောင်ဘုံလောက်တော့မလုံလောက်ဘူးထင်ပါအဲ့ဒီဟာကျတော့စိုးဟိုစိုးရင်ရမယ်ကွာတက်တော်တော်များများမှာအဲ့ဒီအခြေအနေရှိတယ်အဲ့တခုကြောင့်ပဲတကယ်တော့ငါဇပွဲနဲ့ပတ်သက်ပြီးတော့ငါ sound experience လိုချင်ပြီးတော့တခုရှိတာငါတို့ rapper တယ်ဟဲ့ခဏယန်ခဏအရက်လုံချုံကြီးဆိုတာပါဘော်ဓာတွေပြောเออบ่อย่าลงยุ่งๆอยู่ตัวหัวชื่อเลยอ้าเมย์อ่ะโหดิชุยตะจิ้นสู่ในเนี่ยหาเนี่ยนอกมาอภัยเดียวไอ้ลูกโดจีเนี่ยกายไปแล้วตาสู่ตัวเนี่ยหามีสิไอ้มีสิไอ้มีสิเด้อเด้อล่ะไอ้เนี่ยไอ้ปုံตะปုံชื่ออยู่เลยดิဟုတ်တယ်ဟုတ်တယ်ตะแกๆๆตรุเนี่ยหลูอ่ะเว้ยเปลี่ยนทิ้งได้ก็คอนโทรลบ้าสุดดีเดต้ามาหลุดเลยว่าแล้วดีเดต้ามาโหงาအဲ့လိုဘလာတောင်းတော့နဲ့လူ၄ယောက်ကိုခေါ်သွားတာအဲ့ဒေတာလူမကြောက်ဘူးလားကြောက်ရမလို့စောက်ယူလည်းမဆိုင်ဘူးသူတို့ဒေတာမှာသူတို့ကြောက်ရမယ့်လူရှိတယ်ရှိတယ်အဲ့ဒီလူကပဲပြန်ထင်းပေးမှရပါဒါပေမဲ့ငါတိလိုက်ရတဲ့အချိန်မှာအဲ့ဟိုခုနကကိုဝိုင်းသက်ပြောတာပါငါပတ်စံရှာဝိုင်းရမယ်တိုင်ငါအကျွေးရေးဆပုတ်လို့ရှိတာမှန်လားရဲ့ကိုဝိုင်းသက်ကျွန်တော်ကပတ်စံရှာဖို့အတွက်ကိုကျွန်တော်အားပေးတယ်ဘာဖြစ်လို့ကို survive လုပ်နေရကိုပဲသိရဗျာဒီမှာကိုဝိုင်းသက်stage show อ่ะกวนแต่12ยาทีลงตะละตะปวยลาไม่ขอโหจ้ะไป12ยาทีลงเลยตะแกอ่ะปวยอ่ะชื่อยาเลยไม่เข้าอูอลนต้องตะรินจ่อตะซองนายดีเซมเบอร์ปวยอ่ะตัวอ่ะตูชื่อแต่แม้ตะชิ้นสู่เลยปวยออกอยู่อ่ะตะชิ้นสู่เลยปวยไม่ชื่ออยู่อ่ะอะแล้วดีอ่ะอินดัสทรีอ่ะปฐมโหโหบลูบอกมั้ยปะสันวนเนี่ยหาก็ษัพปวยပဲชื่ออ่ะเออตลอดๆแม้ๆแล้วอสูรฤาเลยชื่อมาแล้วษัพปวยโหซูเก้จ้ะซูเก้อะกงลงปะสันฉาเก้ย่าแล้วเปียไม่ฉาได้หลูไม่ชื่ออะราฉามาเว้ยตะแกอ่ะปะสันย่าได้นีลั้นဖြစ်ล่ะเปียติดล่ะโหပဆန်ရှာဖို့အတွက်အစိုးရရဲ့အပေါက်တစ်ပေါက်ကဒီတစ်ပေါက်ပဲရှိရဗျာတကယ်တခြားကအဲ့ခေတုံးကအဲ့ခေတုံးကမရှိဘူးအခွေရောင်းအကြောက်လည်းကိုယ်ကဘလို့သွားပြီးမိခိုးလို့ရမှာမရဘူးလေမိခိုးလို့မှမရတာအခွေရောင်းကအဲ့ချိန်မှာစောင်းရမ်းကျန်းတဲ့အခွေရောင်းကဆိုတောင်းကနေပဲရှိရဗျာတတောင်းခွဲဗျာအဲ့ဒါလည်းပရိုဂျူတာနဲ့ထုတ်တယ်ဆိုလို့ရှိလို့ရှိရင်ပရိုဂျူတာအကုန်မှမှာဗျာအဲ့လိုတွေရှိရဗျာအဲ့တော့ stage show ဆိုတဲ့ဟာပဲတကယ် main အခွေရမှာအဲ့တော့ဒီဘက်ခေတ်မှာကျတော့အဲ့လိုတော့မဟုတ်တော့ဒီဘက်ခေတ်မှာတကယ်ဟုတ်ပါဗော digital နဲ့ပတ်သက်ပြီးတော့ပတ်စံရတယ်ဆိုတော့မှန်တယ်ဒါပေမဲ့အခွေရောင်းအားကိုလေကိုကကောင်းမွန်တဲ့ဟိုဘယ်လိုပြောမလဲ product တစ်ခုကိုသူတို့ပေးမယ်ဆိုလို့ရှိလို့ချင်းဝယ်မဲ့လူရှိရလို့ကျွန်တော်တို့ယုံကြည်တယ်ဘာလို့ယုံကြည်လဲဆိုအခွေမှမဟုတ်အခွေဆိုတာဒီလိုမျိုးတချင်းကိုပြောတာအဲ့ဒါအခွေဖြစ်ချင်မှဖြစ်မယ်ဗျာ digital ကိရောက်လာတဲ့အချိန် streaming လည်းဖြစ်ရင်ဖြစ်လိမ့်မယ်မှန်ပါဗျာဟိုမဟုတ်အခွေဆိုတာဟို CD ကိုပြောတာဗျာဟိုအခုတို့တချို့လူတွေထုတ်နေတာကျွန်တော်တွေ့ပါတယ်ဗာလေstick တွေပါနေထုတ်နေရတယ်ကျွန်တော်တို့ဒီကောင်တော့ပါဘူးဒါနဲ့ပြောင်းမဟုတ်ရင်ဟို QR code QR code တို့ပါတော့နေပြောင်းလာဒါပဲ link ပေးမယ်ကျွန်တော်ဒီဘက်ခင်မှာတော့ကျွန်တော်အစိုးရတွေတချင်းပြောင်းရအောင်လို့ရှိလို့ရှင်ဖြစ်နိုင်ကြီးရှိမယ်လို့ကျွန်တော်ကယုံကြည်တယ်အရင်ခေတ်လိုမျိုးလို့ကျွန်တော်မထင်ဘူးဘာဖြစ်လို့လဲဆိုတော့အင်ကြီးတစ်ထည်ကိုအင်ကြီးတစ်ထည်ကိုနော်၄-၅တောင်းပေးပြီးတော့ဝယ်နေတဲ့လူငယ်တွေအများကြီးပဲကျွန်တော်ယူဆတဲ့အမြင်ပြောပြပါအင်ကြီးတစ်ထည်ကို၄-၅တောင်းပေးပြီးတော့ဟိုတန်းစီဘီပွဲနေတဲ့လူတွေလည်းအများကြီးတန်းစီဘီပွဲတာဆိုလို့ရှိလို့ရှင်ကျွန်တော်ကြားဘူးလို့ stable ရှိရဗျာ stable ရှိမန်လီရောချန်ကုန်ရောဗျာအင်းကြီးထွက်တဲ့အချိန်မှာသူတို့ anniversary တီးလာမသိဘူးဗျာအဲ့ဒီဟာနဲ့ပတ်သက်ပြီးသူတို့ vibe တစ်ခုပေးစီရဗျာသူတို့ဒီဟိုဒီအင်းကြီးကိုဝတ်လို့ရှိလို့ရှင်ယုံကြည်မှုတစ်ခုပေးစီရဗျာသူတို့အဲ့ဒီဒီဟာနဲ့ပတ်သက်ပြီးတော့ vibe လေးတစ်ခုအမိုက်ကိုပေးစီရဆိုလို့ရှိလို့ရှင်အဲ့ဒီပစ္စည်းကိုသူတို့ဝယ်ဝယ်
ဇီးဘလောက်ကြီးကြီးတော့ဇီးဘလောက်ကြီးကြီးတော့ဗျာသူတို့ချစ်ကုတ်ပြီးတော့ဘွဲလိုက်ဟုတ်တယ်ခုနကကိုဝင်တက်ကိုအဲ့လိုမျိုးအောက်ကနေပြီးတော့ကလေးတွေကျမမှာ200ရှိလို့ပါရော့ယူပါတယ်ပြီးတော့လာပြောတဲ့လူတွေလိုမျိုးပဲသူတို့ချစ်ကုတ်ပြီးတော့သူတို့မဟုတ်ဘူးနဲ့သူတို့ဘွဲလိုက်တယ်တချင်းလာတကယ်ကောင်းလို့ရှိရင်ကျွန်တော်ယုံကြည်တဲ့ဟာဗျာဒီဘက်ကပြောတာတချင်းတစ်ခုတည်းကောင်းအောင်လည်းမရတော့အဲ့ခါကျရင်အဲ့ခါကျရင်ဘာဖြစ်လဲဆိုဟောလေ easy buying com လာဟုတ်တနိုင်တယ်မှာအလွယ်ကူဆုံးဝယ်လို့ရမယ်ဆိုလည်းတော့ရဲရအခု letter z ရဲ့ပြိတ္တတွေအကုန်လုံးမေးလိုက် letter z ကိုပတ်စံ300ကျက်တဒါလားလို့မေးလိုက်ဒီကောင်ပြိတ္တအယောက်100ရှင်အယောက်100လုံးတဒါအဲ့ဆွေးနွေးရတော့ဟုတ်အယောက်1000ရှင်အယောက်1000လုံးတဒါတယ်ဒါမှမဟုတ်ဘာဖြစ်လဲဆို letter z ကအခုတချင်းအစ်စ်တင်လိုက်ပြီအဲ့တချင်းအစ်စ်ကိုဝယ်ဖို့အတွက်ကိုဒီပတ်စံ300ကို letter z လက်ထဲကိုရောက်အောင်ထည့်ပေးဖို့ step တွေ easy ဖြစ်နေမှာလားအဲ့မော်အိုးလိုမျိုးတိတယ်တုံးဆိုပဲဆိုလဲတော့အခု YouTube ကို play နေလိုက်တဲ့အချိန်မှာ KP တန်းကနေပြီးတော့မှ Letter Z ရဲ့တချင်းကို KP တန်းနဲ့300ကွာဆိုဖြတ်သွားမယ်အဲ့လောက်ထိလွယ်ကူတယ်ဆိုရင်ဝယ်တယ် Letter Z ပြိတ္တကအဲ့စနစ်တွေလိုတယ်ငါတို့မှာကျွန်တော်အဲ့ဆိုကျွန်တော်လည်း KP လေးနဲ့ရဲလွင့်အောင်လို့မျိုးပေါ့အေးရဲလွင့်အောင်တချင်းတော့အေးအဲ့ဒါငါတို့တချင်းကိုခဏထားအောင်ဟုတ်ကဲ့ဟုတ်ကဲ့ဂျေးအဲ့လိုအခုဒီ podcast ပိုင်းညာလောက်တယ်ပေါ့ငါလည်းတွေ့တယ်ကွာပထမဦးဆုံးပြောရမယ်ဆိုငါတို့ငါတရီထားမိသွားတယ်အဲ့လိုရှိုင်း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 ရကျဒီကောင်ရွှေကြီးနဲ့မခင်လို့နဲ့တူပါလေတဲ့ရှော့တာရှော့တာလေရှော့တာရှော့ကိုရှင်တို့ကစိတ်ထားတော့ကောင်းပါကောင်းပါအဲ့တန်လေးပါတော့စိတ်လေးတော့ကောင်းငါတို့ကရှော့မှာမဟုတ်လို့ပြောပြီးအဲ့ရိတ်ဟိုအဲ့ level ကနေပြီးတော့အခုဥရဘကွာဒါမျိုး studio ပိုင်းတော့ရိတ် survive ဘယ်လိုလုပ်လာလဲအဲ့ဒါသိချင်ကျွန်တော်ကဟိုဟာဘယ်လိုပြောမလဲကျွန်တော်၄နှစ်၄ဟိုကျွန်တော်ရိုက်ခွေးကကျွန်တော်73နှစ်တွေ့ကြုံရှိတယ်ကျွန်တော်အဲဒီကိုဗစ်မဖြစ်ခင်၄နှစ်လောက်မှကျွန်တော်အရန်အလုပ်လုပ်တယ်ဟိုကိုဗစ်ဖြစ်မှကျွန်တော်အဲ့လိုမျိုးဘွားပြတ်တယ်လို့ပါလို့ဖြစ်တာတူတူပါပဲတာကြီးဆိုတော့အဲ့ရှိမှဟိုဟိုရှာထားကျွန်တော်ကားတွေပဲရောင်းဝင်နိုင်တယ်ဗျအိမ်ဒီပိုင်ဝယ်ဖို့လို့စူးစမ်းနေပြီဒါပေမဲ့ကိုဗစ်ဖြစ်သွားတဲ့အချိန်မှကျွန်တော်တော်တော်တိုင်ပတ်သွားတယ်အဲ့မှလည်းစိတ်တက်ပြီးပဲကြာပါတော့ဒါပေမဲ့ကျွန်တော်အဲ့၄နှစ်လောက်စူးစမ်းလာရတဲ့ဒါ reserve ပေါ့နော်ကျွန်တော်ကင်မရာ render တခုပိုင်သွားတယ်ဒီတော့ကျွန်တော်အဲ့ production လုပ်ငန်းရှိရပါတော့ production လုပ်ငန်းတော့ကျွန်တော်အဲ့ covid တွေကကျွန်တော်ရက်လိုက်မရိုက်လို့ဟိုမလုပ်တော့ပါတော့ကျွန်တော်ရဲ့ professional career ကကျွန်တော်အရှိမှလည်းတောက်ချောက်ပြောပါတပ်ပုံရိုက်တာဆိုတော့ဟိုဒီခုနကကျွန်တော်တို့အပျော်ကနေစလိုက်တဲ့ဟာကနေဗျာကျွန်တော်တို့အစီအစဉ်ကိုကြည့်ရလို့မြင်ရတော့သူတို့တွေကျွန်တော် privilege ကပါလဲဆိုတော့ကျွန်တော်အဆိုတော်တွေ celebrity တော်တော်များများနေကျွန်တော်အပြစ်မှာခင်နေသိနေတာဆိုတော့ဒါကကျွန်တော်ရဲ့ဟိုပါပေါ့အခွင့်အရေးအကောင်ပေါ့နော်ဟုတ်တယ်ဆိုတော့အဲ့ဒါကိုအသုံးချပြီးတော့ကျွန်တော်ဟိုတကယ်ကြည့်ရဲ့လူငယ်တွေအတွက်လည်းကျွန်တော်ပြန်ပြီးစဉ်းစားပေးတာစဉ်းစားပေးပြီးမှဆိုတော့ကျွန်တော်အိတ်ကအရင်မဆိုင်နိုင်ဘူးပေါ့နော်ဟုတ်တယ်ဒါပေမဲ့ကျွန်တော်အခုတော့ဟိုကျွန်တော်လှုပ်လို့ရှိရင်ကျွန်တော်ကောင်းကင်ကြိုက်တယ်ကောင်းကြိုက်တယ်ဆိုတော့ကင်မရာဆိုလည်းကောင်းကောင်းကင်တယ်အဲ့လိုမျိုးဈေးကြီးရယ်ကြိုက်တယ်အဲ့တော့ဒီအဆီဇင်တွေပါဆိုလည်းကျွန်တော်ကောင်းကောင်းမှုမလုပ်ချင်တယ်အဲ့တော့ဟိုဒီကင်မရာတွေပါရတော့ဒါကျွန်တော်ရဲ့ဟိုပတ်စံတွေရယ်ကျွန်တော်ဝယ်ထားပါဘောနော်ချီငါပြီးတော့လည်းဝယ်ထားတာရှိရယ်အကျွေးတွေလည်းရှိပါတယ်အဲ့လိုကျွန်တော်လုပ်ငန်းတခုလေပတ်နေတော့ကျွန်မဟိုဘယ်လိုပြောမလဲစားဖို့တောက်ဖို့ကတော့ပူစရာမလိုဟိုနည်းနည်းကောင်းကင်ရတဲ့ဟာတွေကတော့အဲ့လိုဒီအင်္ဂလာကားတို့ဘာလို့ညာလဲဆိုတော့တခြား expense တွေတော့ရှိတယ်အကျွေးပြန်ပေးနေရတာပေါ့ဆိုတော့အဲ့ဒီဟာတွေလုပ်တဲ့အချိန်မှာ support တော့လိုတယ် support တော့လိုတယ်ဆိုတာကျွန်တော်အခုတော့မလိုသေးဘူးဆိုပေမဲ့ဟိုရရင်တော့ကောင်းတာပေါ့နော်ဒီကအခုလောလောဆယ်ကတော့ဝင်ငွေတော့မရှိဘူးဟုတ်တယ်ဟိုဒါပေမဲ့ကျွန်တော်တို့ဟိုဂျားထဲမှာကျွန်တော်အခုတော့မလိုသေးဘူးအများနဲ့လိုတယ်အေးမော်စပိုးကတော့အများကြီးလို့ရတယ်ဟုတ်ကိုယ့်အကူကြီးကတော့တောက်လျှောက်ကြီးကတော့မခံနိုင်ဘူးပေါ့နော်ဒါကလည်းဟိုပတ်စံအဆင်ပြေမှပဲခံနိုင်မှာဗျာအဲ့တော့ကျွန်တော်တခြားဟိုတခြားဖြုံးပြီးတဲ့ဟာတွေကျွန်တော်ရှော့လိုက်တယ်ရှော့လိုက်ပြီးတော့ကျွန်တော်ဒီဘက်ထင်မှဟိုကျွန်တော်ကောင်းမွန်မွန်နဲ့ရိုက်ဖို့အတွက်ဖြည့်ရပေါ့နော်ဆိုတော့ကျွန်တော်တို့ဟိုဟာမိုင်းဘေးစင်မိုင်းဘေးစင်ဟိုဟာရှိုင်းရဲ့ကျွန်တော်ရဲ့ဒီအစည်းအကြောင်းနောက်ခွေးမှပြောတဲ့ဟာမှာဒီ episode အတွက်ပေါ့နော် sponsor တစ်ခါရဘူးတယ်ပြီးတော့အခုကျွန်တော် KB down နေပေါ့နော် KB ကိစ္စဟိုခုနကကိုယ်ဆက်ပြောသလိုဗျာ KB တဲ့ကဒုံးငါဖြတ်သွားတယ်ဒါဆိုတော့ရှိတရားရောက်တဲ့ဆိုတဲ့ဟာမျိုးဂျားထဲမှာအဲ့လို streaming platform တွေဟုတ်တယ်ဂျားထဲက music ဟိုဘယ်လိုလဲ aggregator ခေါ်မှာပေါ့နော်ဟုတ်တယ်ဟိုအဲ့ agent တွေကလည်းသူတို့လွယ်ကူတဲ့ step ကမရသေးဘူးချိန်ပြီးတော့ဘာဖြစ်လဲဆိုတော့ artist အပေါ်အဲ့ artist ပေါ်ပဲဖြစ်ပေါ့နော်ဒီ creator တွေအပေါ်ရောပရိသတ်အပေါ်ရောဟိုနှစ်ဖက်လုံးအပေါ်ကိုယူသားပြီးတော့တကယ်ဟိုသူ့ပါစနဲ့အတိုင်းအလုံးလုံးမဲ့ဂျားကန်ဟုတ်တယ်အဲ့ဒါလည်းလိုတယ်လိုတယ်ဟုတ်အခုလောလောဆယ်အဲ့ကြောင့်မဟုတ်ကျွန်တော်ဟို sponsor လည်းကျွန်တော်အရင်ကြီးမတောင်းတော့ဘူးဆိုတော့ sponsor မရှိလို့ရှိရင်ကျွန်တော်တို့အလုပ်လုပ်ရလွတ်လပ်တယ်ပေါ့နော်အဲ့တော့ဘယ်သူတွေက support မလဲဆိုတော့ကျွန်တော်တို့အခုအစီအစဉ်ကြည့်ရတဲ့သူတွေကကျွန်တော်တို့ support လို့ရတယ်ဆိုတော့ကျွန်တော်တွေးတယ်ပေါ့နော်အဲ့တော့အဲ့ဒါတိုက်ရိုက်ပြအခုကပတ်စံလူတိုင်းလွှဲလို့ရတယ်ဆိုတော့အဲ့ KB ဟာကျွန်တော်စဉ်းစားမိတယ် KB နဲ့တော့တစ်ခေါက်တောင်းလိုက်တယ်
အဲကျွန်တော်ခုနှစ်သိန်းခွဲရတော်မယ်လေအဲ့ဒါအစီအစဉ်တစ်ခုတော့ပဲတော်မယ်လေခုနှစ်သိန်းခွဲဟုတ်ကျွန်တော်ရင်းနှီးထားတာရင်းနဲ့စာလို့ရှိရင်အဲ့ခုနှစ်သိန်းခွဲကအမောင်းကအများကြီးတော့မဟုတ်ကင်မရာတော်ဟိုကျွန်တော်စီစဉ်တစ်ခုစာမှာကျွန်တော်တို့ငှားခသဘောမျိုးဟုတ်တယ်ဟုတ်တယ်ဟိုပြန်ရတယ်ပေါ့နော်ဆိုတော့ဟိုဘယ်လိုပြောမလဲ quality အရာကျွန်တော်တို့အစင်းနဲ့မြင့်မြင့်ဖန်တီးဖို့ဆိုလို့ရှိရင်ဟိုကွန်ဆက်လို့ဆိုသင်းစတူဒီယိုဘူးတွေရှိမှာဟုတ်တယ်မင်းစင် mastering တွေကအရင်လည်းမတူတော့ဈေးကြီးလာပြီဆိုတော့အဲ့ဒါကြီးနဲ့ဟိုလိုက်လာရတဲ့ဟာလိုက်ဖြည့်ရတဲ့ဟာပေါ့နော်ဆိုတော့ခုနကသိန်းခွဲကအရင်နည်းနေလာဆိုတော့နည်းတယ်မှာပါပါဆိုတော့အဲ့ဒီကျွန်တော်အဲ့ဒီဟိုဒီ night လာမဲ့ episode 7အတွက်ဆိုပြီးတော့ကျွန်တော်တောင်းလိုက်တယ်ဆိုတော့အဲ့မှာလည်းလွှဲကြပါတချို့အဲ့လိုမျက်နှာပြောင်ပြီးလွှဲရလူတွေရှိတယ်တစ်ချက်လွှဲရတာနည်းဆောက်ပါလားလွှဲဒါဘလို့ပင်လွှဲသေးကမှုကွာသူလွှဲသေးတယ်ဟုတ်တယ်ဆိုတော့ကျွန်တော်တို့ကျွန်တော် channel ကအခု subscriber ဟိုအလောက်ရှိရ8000လောက်ရှိရ။အော်ဆိုတော့ဟိုကြည့်ရလူရတယ်ဗျာအယောက်3000နဲ့1000နဲ့တော့ရှိရအနည်းဆုံးတော့ဆိုတော့ဟိုတယောက်1000ပဲလွှဲမယ်ဆိုရင်တော့မခုနကြော်ပြောဆိုအယောက်1000ဆိုလို့ရှိရင်10သိန်းရှိရ။ဒါတယောက်1000ပေါ့နော်ဟုတ်တယ်ဆိုတော့အဲ့လိုမျိုး support ခြင်းလဲ support လို့ရရပေါ့နော်ဒါကတော့ကျွန်တော်ပထမဆုံးဒီပရိသတ်ရှင်ကရာဘူးတဲ့ပတ်စံပေါ့နော်ခုနသိန်းခွဲပေါ့ဆိုဒီဟာတွေကတော့တန်မှုတွေကတော့မနေတော့ပါဘူးဒါကိုကျွန်တော်ရှိမှတုံးတဲ့ဟာတွေတော်တော်များများပဲကျွန်တော်ဟိုလိုဟိုဘယ်လိုပြောမလဲလိုက်ပြီးတော့ကြားလို့အသေးစိတ်ဒီ data ပြီးဟောင်းငါဒီအစီအစဉ်ရိုက်တာငါတစ်ခါရိုက်လို့ရှိရင်အများကြီးကုန်တယ်ဘယ်လိုမှလွှဲရမယ်ဆိုတဲ့အဟာမျိုးတော့မဟုတ်ဘူးဘာလို့ဆိုတော့ဟိုဒီဟာဟိုအချိန်တွေတစ်ခုကနေစခဲ့ပြီးတော့ကျွန်တော်ဟိုကောင်းကောင်းမွန်မွန် international standard နဲ့ကျွန်တော်အလုပ်လုပ်ချင်လို့လုပ်ချင်လို့ဆိုတော့ဒီဟာတွေကိုလုပ်ချင်လို့အတွက်ဟိုဒီလိုအကုန်ကြတွေခံတာပေါ့နော်ဆိုအဲ့နဲ့ပတ်သက်ပြီးတော့လေဟိုဒါ music တမိုင်းမှာလည်းရှိပါတယ်ဒီကောင်ဆိုလည်းတချင်းတစ်ပုဒ်အကြာကြီးရေးတာတေချာဖန်တီးရတာတို့မှလည်းရှိရယ်ကွန်ဆတ်တို့ဆိုလည်းတချင်းတွေကိုတေချာလုပ်တယ်ဒါပရိသတ်လက်ထဲကို deliver လုပ်တယ်အဲ့ကြားရဲ step တွေကြတော့ဘာမှမသိဘူးလေဟုတ်တယ်ဆိုတော့တီးဖို့လည်းမလိုပါဘူးဒါပရိသတ်ကဟိုသူတို့သူ end user ပဲလေအဲ့ခါလဲစားသုံးလိုက်ခါလဲစားသုံးလိုက်မယ်ဆိုတော့အဲ့အပေါ်ပေါ်မှာအဲ့အပေါ်မှာသူတို့ support ဂျင်စိတ်ရှိခဲ့လို့ရှင်ပေါ့နော်ဟုတ်တယ်အဲ့ဒါအဲ့ဒီမှာလည်းခုနဇွဲနဲ့ပြောတဲ့အဖြေပြန်ထွက်တာ support ဂျင်စိတ်ရှိခဲ့ရင်click so click လေးတစ်ချက်နဲ့ support လေးလို့ရတာမျိုးတွေရှိရင်တော့အရန်ကောင်းမယ်ကွာတိလား literacy ကိုသူပြည်သက်တိုင်းကပတ်စံ300တထားရတယ်ဒါပေမဲ့ literacy လက်ထဲကအဲ300ကိုဘယ်လိုထည့်ပေးရမလဲဆိုတော့ step တွေကြားထဲမှာဒါတော့ရှင်းလို့အဲသူယုံကြည်ရဲ့အဲကြောင့်ခွေရောင်းရောင်းရမယ်ဆိုတော့ဟာဗျာဒီကောင်တချင်းဟိုဒီကောင်ပြည်သက်အယောက်300ရှိတယ်ဗျာအဲ300ဝယ်ဝယ်နိုင်မယ်လို့ဒီကောင်ယုံကြည်လောက်တယ်ဟုတ်တယ်ဆိုတော့ဟိုဝယ်နိုင်အောင်လဲသူ့ဘက်ကပြင်ဆင်ရမယ်ဟာဒါတော့ကိုယ်ပြင်ဆင်ရမှာမဟုတ်ကွာအိုလိုမျိုးအဲ့အဲခုနအဲ့ click တစ်ချက်ထဲနေဆိုရဟာလေအဲ့အဲ့အဲ့ဒါတော့အရန်တော့ technology ကအရန်မြင့်သွားပြီเนาะအဲ့လိုမျိုးအဲ့လိုမျိုး server တစ်ခုရှိမှရမယ်အဲ့လောက်အထီတော့မတွေးသေးဘူးငါတော့ဟိုလိုမျိုးငါတွေးတဲ့ဟာကျတော့တိုင်ရဘယ်လိုမျိုးလဲဆိုတော့အဲဒီငါတို့ကဒီအလုပ်တွေဆက်လုပ်ဖို့အတွက်ဒီလို့ဒီဆက်လုပ်ဖို့အတွက်တော့အခု main podcast ကိုလုပ်နေတယ်လို့မျိုးပဲကွာ main podcast ဟာဆိုလို့ရှိလို့ရှိရင် main ဒီ YouTube ကနေပြီးတော့ tips ban ပြီးတာတွေဘာညာတွေဆိုတာရှိရပြီးတော့ main အခု K ပေးတောင်းတာတွေဘာလို့ဆိုတာရှိတယ်ဒါတွေကိုလုပ်တယ်ဆိုရင်ဟာလည်းဘာကြောင့်လဲဆိုတော့ကြိုက်တဲ့လူတွေအတွက်ပဲပြောတာဒီရောဒီ program စက်ကြည့်ခြင်းတဲ့လူတွေအတွက် main ကတောင်းတာကွာဟုတ်တယ်ဘာလို့ဆိုတော့ဒီ program စက်ကြည့်ခြင်းတဲ့လူတွေကဒီ program ကြီးဆက်လက်ပြီးတော့အတွန်းရှည်ဖို့အတွက်ဆိုလို့ရှိရင်ငွေရလိုတယ်ကွာဟုတ်တယ်အားပေးထောက်ခံမှုလိုတယ်ကွာလက်မတွေလိုတယ်ကွာ creation တွေလိုတယ်ကွာ view တွေလိုတယ်ကွာဒီဟာကြီးဆက်သွားနေဖို့အတွက်သူတို့စီက support လိုအပ်တာဆိုတော့ငါတို့ဟာလည်းထုံနေလောက်ပဲဒါပေမဲ့ပုံစံတော့မတူတော့ဘူးကွာဟုတ်တယ်ခုနကလို KB ပုံစံတွေပါတယ်တော့ဟုတ်ချင်မှာဟုတ်မယ်ကွာငါတို့ဘက်ကနေပြီးတော့အဲ့လိုမျိုးဟိုဟာဟိုသူတို့စီကအဲ့လိုငါတို့ဆက်ပြီးတော့ survive လုပ်ဖို့အတွက်သူတို့ပေးမဲ့အဲ့လိုပုံစံတော့လိုတယ်ကွာငါတို့ YouTube မှာသချင်းတစ်ပုဒ်ကိုတင်လိုက်ရင် YouTube account ရှိတဲ့လူတိုင်းကချက်ချင်းကောက်ပြီးတော့နားထောင်လို့ရတယ်လို့မျိုးဟုတ်ငါတို့ကိုလည်းတရားဥပဒေ support လုပ်ခြင်းငါတို့စီကို delivery ချက်ချင်းပြန်ရောက်မယ်ရောက်မယ် step တွေကျွန်တော်အဲ့ဒါကိုကျွန်တော်အခွေရောင်းအားကိုဘာဖြစ်လို့ကျွန်တော်ဟိုလိုမျိုးပြောလဲဆိုတော့ကျွန်တော်အခွေရောင်းအားကဘယ်သူမှမိကိုစရာမလုပ်ဘူးဟုတ်တယ်ဟုတ်ကျွန်တော်အခွေရောင်းအားကိုကျွန်တော်ယုံကြည်မှုအခုချိန်ထိရှိသေးတယ်ကျွန်တော် physical နဲ့ပတ်သက်ပြီးတော့ဟိုတော်များများအဲကျွန်တော်ကြားပါတယ်တော်များများလည်းသုံးသပ်နေကြတယ်လည်းရှိတယ်ဒီ digital kit ကိုရောက်လာပြီ digital kit မှာအဲ digital sales ပဲလုပ်တော့မယ်digital ဆဲအခွေတွေကလည်းဘယ်သူမှမဝယ်တော့ဘူးဆိုတော့ဟာနဲ့ပတ်သက်ပြီးတော့အဲ့လိုသုံးသက်တဲ့ဟာနဲ့ပတ်သက်ပြီးကျွန်တော်အဲ့ဒါကိုသိသဘောမကျဘူးဗျာဘယ်လိုသဘောမကျလဲဆိုတော့ဘာဖြစ်လို့ဆိုတော့အခွေတွေမရှိတော့ဘူးဆိုလို့ရှိလို့ချင်းချုပ်ထွေးမှာဗျာတကယ်တကယ်နိုင်ငံခြားမှာလည်းအခွေရအခုချိန်ထိထွက်နေတော့မယ်ကျွန်တော်တို့ကဒီ market ကြီးဟိုပျောက်သွားအောင်လုပ်လို့မရအောင်တကယ်တကယ်ကျွန်တော်ပြန်ပေါ်ဆောင်မှရအောင်ဗျာတဲ့လားအခွေရအခုဒီတစ်ခေါက်ထုတ်လို့
ခွေတထောင်မရောင်းရတယ်ဆိုလို့ရှိလို့ရှင်ကိုအဲ့အခွေတထောင်ထပ်ပို့ပြီးတော့နောက်တစ်ခေါက်ကိုပို့မရအောင်လောက်ရမယ်တောင်းမယ်ကို့မှာရှိသွားတယ်အခွေတထောင်ကနေပြီးတထောင်ဖြစ်အောင်လောက်ရမယ်ဗျာတထောင်ကနေပြီးနှစ်ထောင်ဖြစ်အောင်လောက်ရမယ်တသိန်းဖြစ်အောင်လောက်ရမယ်တသိန်းရနေပြီးတော့ကျွန်တော်ဟိုးဟိုးပါလေ acid kick ကနေပြီးတော့တသိန်းခွဲလောက်ကနေပြီးတော့ကျွန်တော်တထောင်ခွဲလောက်ထိပြုတ်ကျသွားတယ်ဆိုတဲ့ဟာကျွန်တော်တို့ဟို business အရာလေကျွန်တော်တို့မြင်နေရှုလောက်နေတို့အဲ့လိုမျိုးဟိုဟိုဘယ်လိုပြောရမလဲရောင်းမှုအတွက်ပုံစံနေအဲ့တဖြည်းဖြည်းနဲ့ကျွန်တော်တို့weak လာလို့လို့ကျွန်တော်တော့ထင်တော့ဆွေးပြောကျင်တာ marginalization idea မလားအကွေဆိုတာဗျာဒီလိုမျိုး physical ကိုပြောတာ physical တခုခုအဲကျွန်တော်ပြ physical ကိုပြောတာဖြစ်ကောင်းတာတယ်ဒါမှမဟုတ်ဖုန်းထဲကို guard ဆိုပြီးတချင်းရောက်လာတာမျိုးလည်းဖြစ်တော့ဒါအဲ့လိုမျိုးလည်းဖြစ်နိုင်တယ်ကျွန်တော်ပြအဲ့ဒါကိုပြောတာဗျာအဲ့ဒါတခုခုကတော့ဟိုရှိနေဖို့တော့ကျွန်တော်တို့လိုအပ်တယ်လို့ထင်တယ်ဗျာဟိုပါဘာဖြစ်လို့အဲ့ physical နဲ့ပတ်သက်ပြီးကျွန်တော်ကယုံကြည်မှုအခုချိန်ထိရှိသေးတယ်ဆိုတာဘာလဲဆိုတော့လူငယ်တွေကခလေးတွေကအဲ Jordan တရန်၄၅သိန်းအောင်အဲ့လိုမျိုးသူတို့အဲ့လိုဝယ်ဝစ်နေတယ်သူသူကြိုက်တဲ့အစတော့တယောက်ဆိုပေးတယ်ဥပမာဖြင့်ဟိုငါမမေ့ရကွာငါငါအခွေထွက်တော့မှာဆိုအဲ့လိုငါပရိသတ်ကလီမာလေးပါကလီမာဆိုရှစ်တန်းလောက်ကလေးရအဲရှစ်တန်းတော့အကြောက်တော့ငါပေါက်တက်ကပြောတာပဲဆိုကိုကြီးတမီကြီးရင်ကိုကြီးယူမာတော့ပါတော့အဲ့ကလီမာလေးကဟိုအိုက်ဒေါ်အတွက်လုတ်ပေးနိုင်တာဒါလေးပဲရှိဆိုငါတော့မတက်ထားပါဘူးဟုတ်ငါအခွေ၅ခွေဝယ်ထားတာဟုတ်တယ်၅ခွေသူအသက်အရွယ်နဲ့ဆိုတေချာတာတကူကအိုက်ဒေါ်ကငါအခွေငါ2500လား3000လားမသိရောင်းတာကွာထားပါတော့တောင်းကနေဟုတ်တယ်ဟိုသူအများကြီးတုံးလဲရတာသူအများကြီးတားတာမဟုတ်တော့ဘူးအေးအေးအေးအဲ့လိုပြောဒါပေမဲ့အိုက်ဒေါ်ငါရဲ့ခွေပွဲမှာပြဿနာတွေပဲတက်သွားတယ်ဘာညာသူကငါအခွေအယောင်အောင်ဆုံးအချိန်မှာရက်လိုက်ရတယ်သူတည်တယ်အဲ့အတွက်အိုက်ဒေါ်အတွက်ကိုသူလုတ်ပေးနိုင်တာစီတီမတ်ကိုရောက်တော့မှသူ၅ခွေဝယ်ပလိုက်တယ်ဟုတ်တယ်အဲ့လိုမျိုးကျွန်တော်စေတနာရှိတယ်ကျွန်တော်အခုချိန်ကြီးကျွန်တော်မဟုတ်ပရိသတ်ကိုယုံကြည်ရမယ်ဟုတ်တယ်ပရိသတ်မရှိမှမလုပ်လို့မရကျွန်တော်သူတို့ဝယ်မယ်လို့ကျွန်တော်ယုံကြည်နေတော့ယုံကြည်ရကျွန်တော်တို့ကစက်မထုတ်ရင်တော့သူတို့ဝယ်တော့မှာမဟုတ်ဘူးဟုတ်တယ်တင်တာမထုတ်တော့ဝယ်ကျွန်တော်စက်မထုတ်လို့ရှိလို့ရှိရင်လည်း physical မရှိဘူးအေးမရှိဘူးလေဝယ်ခြင်းတော့မရှိဟုတ်တယ်ဝယ်ခြင်းနေတဲ့လူတို့ကဝယ်ခြင်းနေတဲ့လူတို့က artist တွေပြန်ပြီးတော့လှုပ်ထုတ်တင်တယ်လို့ကျွန်တော်ကမြင်တယ်ဒါပေမဲ့ဟိုခုနလည်းပေါ့ဟိုဘာလို့လဲဆိုတော့အမြင်အထင်နဲ့အမြင်နဲ့မကိုက်တာတဲ့ဟိုအခုတချို့လုံနေတဲ့လူပုံစံပေါ့ခွေ1000လုံးထုတ်ပြီးရိုက်ထားပြီးခွေ4000လောက်ရောင်းရတဲ့ဆိုင် pre order နဲ့ကပိုကောင်းမယ်လို့ဟုတ်တယ်ဟုတ်တယ် pre order လောက်တာတော့ကောင်းတယ်အဲ့လိုမျိုးလှုပ်တင်တယ်ပဲကောင်းတယ်ဒါပေမဲ့ physical ကတော့စက်ထုတ်တင်တယ်ဟုတ်တယ် physical ကတော့ထုတ်မှရမှာမထုတ်လို့တော့မရအောင်ကျွန်တော်တကယ်သိမ်းထားခြင်းတဲ့လူအတွက် recorder လေးအမှတ်တရဖြစ်မှာမဟုတ်ရင်တဲ့လားဟို physical marketing ပြမရှိတော့အဲအစိုးရတွေအခွေမရှိတော့အင်းကြီးတစ်ထည်3-4000ရောင်းနေခင်မှာဟိုအခွေမဝယ်နိုင်ဘူးနိုင်ဘူးလို့ယူဆတာတော့မဟုတ်သေးဘူးမဝယ်နိုင်တာမဟုတ်ဘူးဟုတ်တယ်ဝယ်ရခက်တာဟုတ်တယ်ဝယ်ရခက်ဝယ်ရခက်တာရေပြီးတော့ဟိုတချင်းအခွေမကောင်းလို့လည်းပြောဟုတ်တယ်အကြောင်းလည်းဖြစ်ရင်ဖြစ်မယ် sorry sorry တဆွေးပြီးတော့ဟုတ်ငါကြားဘူးခဲ့တာကောင်းတော့လောက်ပါတချင်းနေရမှာပဲမင်းအခွေရောင်းအဲ့လိုတောင်းကနေအဲ့လို4-5000အထိဒီရမှာဆိုတာက sorry ခဏလေးဟိုပါလေဒီ covid ကာလရေ covid မတိုင်ခင်ကာလတွေမှာပဲအခွေရောင်းက4-5000အထိရောက်ခဲ့တဲ့အဆိုတော်တွေရှိရနော်အခွေရောင်းက4-5000ဒါကြားဘူးလေဆိုရတယ်လဲပါပဲမဟုတ်အဲ့လိုလူတွေတကယ်ရှိရတယ်လဲပါဘူးရောင်းဘယ်လိုပေးရမလဲအဲ့ဒါဟုတ်တယ်ဒီ physical အခွေထုတ်တဲ့ဟာနဲ့ပတ်သက်ပြီး4-5000တို့တကယ်ရောင်းလို့ရခဲ့တဲ့ဟာတွေရှိအဲ့ဒါကြောင့်မငါဒါကြီးကိုယုံကြည်နေတော့မယ်အခုချိန်တို့မဝယ်ဘူးဆိုတော့တို့ကမဝယ်ကြတော့ digital key ရောက်လို့ကျွန်တော်ခွေမဝယ်ဘူးကျွန်တော်ခွေဝယ်လို့မရှိဘူးဆိုတော့စသုံးမကြလို့ဒီမို့တို့အဲ့လို digital key ရောက်လို့မဝယ်တော့ဘူးဆိုတော့ငါတော့တိတ်တော့မယုံကြည်ဘူးငါဆိုရပြောတဲ့ဟာတခုလက်ခံတယ်ဆိုတော့ငါဘာမှတိသွားဆိုငါ YouTube channel ပြတ်သွားဟုတ် zero ကပြန်စထားဒီ covid ကာလကြတော့အခုငါကြားထဲမှာကွာငါတချင်းလေးတပုတ်ပဲထွက်တယ်အဲ covid ကာလနဲ့အဲ့လိုသူ့ရဲ့ပါပေါင်းပေါင်းလေးအသက်ဆိုတော့အဲအဲ့ဒါလေတော့ music video လေးနဲ့ကောင်းကောင်းငန်းမဟုတ်ကောင်းဝေယံတို့ကောင်းကောင်းရိုက်ပြီးလို့ငါ့ဟာနဲ့ငါဆိုမရိုက်နိုင်ဘူးအဲ့တော့ဒါမဲ့အခု subscriber 4000ကျော်လာဟုတ် तू ကြိုက်ရင်မင်းရှိတဲ့နေရာဒါဟုတ်ကိုယ်စားလာကြိုက်ရင်မင်းရှိတဲ့နေရာကိုလာမှာအဲ့တော့ကျတော့ကျွန်တော်မလာဘူးဆိုဇာတ်သုံးကြတယ်ချင်းလေးကွာမယောင်းရတဲ့ဆိုင်မယောင်းရတဲ့ဆိုင်တခုကမင်းစားမကောင်းလို့ပဲကိုယ်စားအိုးလိုတော့ရှိတယ်ကိုကလည်းဟိုဟာ marketing နေပါလေလုပ်ဖို့လိုတယ်အဲ့ဒါလေအဲ့ဒါခုန deliver တယ်အဲ့ဒါလေဥမာမလုပ်ထားပါတော့ဟိုကြွေရင်ချူရေပေါ့အခုငါဒီလမ်းထိပ်မှာလည်းငါထုတ်ဝယ်လို့ရတယ်လေ store ဆိုင်မှာလည်းဝယ်လို့ရတယ် city map မှာလည်းဝယ်လို့ရတယ်ပြရတယ်မလဲဝယ်လို့ရတယ်အဲငါတို့အခွေရတော့အဲ့လိုနေရာတိုင်းတော့ရကြင်မှာရမှာဒါပေမဲ့အဲ့ထက်ကို easy buying ဖြစ်နေရင်တော့ပိုကောင်းတာပေါ့အဲ့ဒါတော့ကိုတောင်ဝင်ဖြစ်သွားတယ်ဟုတ်တယ်အဲ့ဒါကိုလောက်ရမှာကိုလောက်ရမှာဒါပေမဲ့ဘာဖြစ်လဲဆိုတော့ငါဟိုလိုဈားထဲမှာကြုံလာတဲ့ application တွေအများကြီးကြုံလာပြီးတဲ့အချိန်မှာဖွင့်လင်းပြောတော့ local application တွေကိုလည်းတိတ်ပြီးတော့သဘောမတွေ့တာလေးအများကြီးရှိတယ်ဥပမာ monetize မမြင်ရတာတော့ပေါ့ဟုတ်တယ်အဲ့ဒါမျိုးဟိုအစိုးရက monetize မြင်နေတယ်ဆိုတာပတ်စံအတော်မဟုတ်ဘူးမဟုတ်ဘူးလေပတ်စံတော့မဟုတ်ဘူးကိုကိုတိလားငါ
ငါပေါက်မယ်လို့ထင်ထားတဲ့ချင်းကိုကျတော့လူကဘာလို့တလောက်နည်းနည်းလေးနားထောင်နေငါမပေါက်ဘူးလို့ထင်ထားတဲ့ချင်းကိုလူကဘာလို့တလောက်ပဲနားထောင်တာအဲ့တော့ကြအကုန်မြင်နေရအေးအဲ့ဒီမှာကိုကကိုပြန်ပြီးတော့ပြုတ်ပြင်လို့ရတယ်ကွာ physical ထုတ်ရင်လည်းထုတ်မထုတ်ရင် YouTube မှာသွားနားထောင်ဟုတ်ကျွန်တော် physical ဘာလို့ထုတ်စေချင်လဲဆိုတော့ကွမ်းသက်တာဒီဟိုဟာထဲမှာပဲဘာလဲနေပေါ့ဒါဟိုကတချင်းဘက်ကမဟုတ်ဘူးစာပေဘက်ကစာအုပ်ရောင်းတာလေဟိုဟိုပြောနေတာ the guys of rangoon လာ the guys of rangoon နေမတူဘူးဟာကွာမဟုတ်ဘူးသူလည်း physical ထွက်တာပဲ physical ထွက်တာဟုတ်တယ်ဒါပေမဲ့ငါပြောမယ်အဲ့ the guys of rangoon ကတကယ်တော့ rangoon ကသူတင်ပြီးသားကြီးကိုသူက physical ပြန်ထုတ်တာနော်ဟုတ်တယ်အဲ့ဆိုကိုဝိုင်းဆက်ရေကျွန်တော်ပြောအဲ့ online မှာလည်းလည်းဖတ်လို့ရတယ်ဖတ်လို့ရပြီးသားကြီးသူကတင်းညင်လို့သူပြောမတူဘူးဆိုအဲ့ဒါပြောတာမဟုတ်ဘူးဟုတ်တယ်အဲ့ the guys of rangoon ကိုဖြန့်တာဆရာမြင်းမုံလွင်တို့ရဲ့ငါတို့စာပေရပြန်ငါတို့စာပေရပြန်ဟုတ်တယ်အဲ့ဆိုလည်းတော့ငါတို့စာပေဆိုတာအခုမှလောက်ထားတဲ့ဟိုစာအုပ်တိုင်းမဟုတ်ဘူးကွာနည်းပေါင်းများစွာ delivery ကောင်းအောင်ပြောချင်တာအေးအော်အဲ့ system ကောင်းတယ်ဘန်ကောက်ကနေပြောတော့အခုငါထင်ပြောရင်ဘန်ကောက်ကနေပြီးတော့ဗာမှားလို့ရတယ်စာအုပ်ကအဲ့လိုစာအုပ်ကတော့စာအုပ်တွေကမြင်းနေဟိုကဖြစ်တယ် update ဖြစ်တယ်အဲ့တော့အဲ့ဒီဟာဒါပေမဲ့သူ့ဟာရဲ့လေကျန်းတယ်လို့ပြောရမဟုတ်ကွာမဟုတ်တိုင်းဘောအေးဘောအေးဘော distribution ကောင်းတယ်ဗော distribution ကောင်းတယ် distribution ကောင်းမှာဒီကောင်ပြောချင်တာလေအပြအပေါ်မှာ online မှာဒီဟာကြီးတင်ပြီးသားကြီးအပြအပေါ်မှာလည်းဖတ်လို့ရဝယ်နေကြတာကြီးတော့ဟာစားသွားပြီပူချမ်းသွားပြီဖတ်ပြီးသားကြီးကိုမပြတ်ဝယ်ရအဲ့တော့မင်းအခွေကမဖြစ်နိုင်ကြအောင်မရှိဘူးအဲ့ဒါပဲပရိသတ်ကိုယုံစမ်းမှာဟုတ်တယ်မဟုတ်ရှုပ်ခဲ့ကိုယုံမင်းယုံနေကျွန်တော်ခုနကကေပေးကျွန်တော်ထိုက်ရမှာကျွန်တော်ယုံနေ deliver တော့ကွတ်တီနော်ကျွန်တော်လည်း physical ဒီတိုင်းသရှင်နားထောင်လဲ CD ထိုးလိုက်မယ်နားထောင်တဲ့ feeling နဲ့ခုန digital ဒီတိုင်းနားထောင်တဲ့ feeling နဲ့ခုန online မှာဒီဖုန်းငါဟခဏနော် hello မေအာပြတ်မယ်နော်အမေရတယ်ပါပြော hello မပြတ်လဲရမပြတ်လဲအမေခဏနေပြန်လာပြီးပြီးတော့မှာနော်မမဘဝင်ရရရဟိုဒီကမောင်းပို့လိမ့်မယ်နော်မဖြစ်တော့ဘူးမဖြစ်တော့ဘူးမမဘဝင်အသက်40ပြည့်တော့ဒါ50နှစ်နော်ဘာ50အမေဘောအမေဘောဟိုဟာဖြစ်တာပါ21အမေချစ်တဲ့အော်မဟုတ်ဒီဟာနဲ့ပတ်သက်ပြီးတော့ပြောချင်တယ်ဟာဒီဟို physical အခွေကိုထွက်ဖို့အတွက်တကယ်လိုအပ်တယ်ဆိုတော့ဒီကနေပြီးတော့ပြောချင်တာဟိုပြီးတော့အခုဆိုင်အခွေလုံးနေဗျာတချင်းလုံးနေအစားတော့ကောင် physical မထုတ်တော့ဘူးသူပြောတယ်ကျွန်တော်ကောင်ပြောဟဲ့မဟုတ် physical ထွက်လာဘာဖြစ်လို့ physical မထွက်လို့မရဘူး physical ထွက်မှရမှာအကုန်လုံးပြန်ထွက်ဖို့အတွက်လိုအပ်တယ်ဟုတ်တယ်မဟုတ်လို့ရှိလို့ရှိရင်ဟိုကကျွန်တော်တော့ဗျာဟိုလို digital kit ရောက်လာပြီဆိုပေမဲ့ digital kit တော့တကယ်ရောက်သေးရလို့တော့ကျွန်တော်တော့မထင်ဘူး digital kit မြန်မာပြည်ကမရောက်သေးဘူးလို့ကျွန်တော်တော့ Facebook kit ပဲရှိတာဒါပေမဲ့ခုနကဟိုခွေကတိမ့်ဖို့တီးတန်းတွေပဲဖြစ်သွားမှာဒါပါဆို aesthetic vibe ညာအခွေရလို့မဟုတ်ဘူးကွာအဲ့မဟုတ်တခုခုပြောတယ်တခုခုတည်လားဒီဟာနဲ့ပတ်သက်ပြီးဒီတချင်းတွေခုခုအဲ့ဒါကိုကခုနကဒီလိုလုပ်မယ်ကွာကျွန်တော်ကေးပေးတဲ့ဟို3000ပို့လိုက်ကျွန်တော်မေးရနေတချင်းတွေပို့လိုက်မယ်ပေါ့ထိုင်ပြီးပို့ဟုတ်မသိဘူးအဲ့လိုပဲစနစ်တစ်ခုကိုစဉ်းစားကွာအဲ့ဒါစနစ်တစ်ခုကိုစဉ်းစားအောင်စောင်းနဲ့မတူတာကတော့ခုနကဒီဖုန်းနဲ့ဒီစာအုပ်ဖတ်တာ ਨੇ တကယ်စာအုပ်ဖတ်တာ ਨੇ ဒီညာกว่าဟုတ်တယ်ဟုတ်တယ်အဲ့ဒီကြောကြလဲတော်တော်များများလဲအဲ့ဒီစာအုပ်ဖတ်တဲ့ဟာကိုပို့တော့ကြကြဟုတ်တယ်ဟုတ်တယ်ဘယ်လောက်ပဲဟိုအဖေကွာကြီးဟုတ်တယ်ဟုတ်တယ်စာအုပ်လေးကိုရှူလိုက်ရတဲ့အနံ့ဆိုတာရှိတယ်ငါကိုရွှေထူးကနေဘယ်တွေရောက်ကုန်လဲဟုတ်တယ် digital ရောင်းအားလုပ်ပြန်ပြီမင်းအဲ့ဂီတာလောကကြီးကိုကင်တင်မယ်ဆိုတဲ့ကိစ္စထပ်လုပ်ပြန်ပြီဒီတိုင်းပဲဆိုရဲကင်တင်မှာကျွန်တော်ဒီတိုင်းပဲရှောင်းတခါတော့တညနှစ်ကောင်သားဂီတာလောကကြီးကိုကင်တင်မယ်ဆိုပြီးအိမ်မှာစကားပြောတာမနေ့၄နာရီခွင်ငါနိုးလာရင်မှနှစ်ကောင်သားပြောနေတော့မရောဂီတာလောကကြီးကိုကင်တင်မယ်လို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ငါလာရောက်ပါကျွန်တော်အခန်းထဲမှာကိုကိုကိုကဲရပါ20လောက်ကရောက်လာမဟုတ်မကဲနဲ့ဒါမဲ့မဟုတ်အဲ့ဒါမှန်တယ်အခုမင်းကဒီ system တစ်ခုနဲ့မင်းအခွေလို့မင်းပရိသတ်စီကို deliver လုပ်မယ်ဆိုတာမင်းကမင်းကဲတင်နဲ့မင်းဂီတာလောကကြီးကိုကဲတင်သွားတာလေသိလားမင်းအဲ့ system ကငါလိုက်လုပ်မှာပေါ်သွားတယ်ဒါပါဒါပါဟိုကျွန်တော်အခွေထွက်ရင်လည်းကျွန်တော် physical ထုတ်မှာကျွန်တော်တော့ထုတ်မှာဟိုကျွန်တော်ထုတ်မှာလို့ပြောတယ်ပြီးတော့ကျွန်တော်ထုတ်မှလို့လည်းပြောရင်လည်းဘေးကလူတွေကိုပဲကျွန်တော်မိုင်းလိုက်တိုက်ထားတာကျွန်တော်ဆိုင်ရဟိုဟာအကေတခုခုအလွဲချော်ဖြစ်သွားရင်တော့သူတယောက်တည်းမဖြစ်ရအောင်မဟုတ်ပါဘူးတကယ်တော့အဲ့လိုမျိုးဆိုင်ရတကယ်တော့ကွယ်တယ်ကျွန်တော်ပြောရအောင်အခွေတသိန်းရောင်းအောင်ကိုကအားထုတ်ရမှာဟုတ်တယ်ကျွန်တော်အဲ့လိုမျိုးတွေးတာဘာလို့ဆိုအခွေတသောင်းကနေပြီးတော့အခွေတသိန်းရောင်းအောင်ဖြစ်နိုင်လားဆိုလို့ရှိရင်တော့ဗျာဆောင်ရအောင်အားထုတ်ရမှာပေါ့ကျွန်တော်မသိဘူးဗျာမဖြစ်နိုင်ဖေးဝါနိုင်တာပဲလေအကုန်လုံးကတော့ဖေးနိုင်တာပဲဒါမှမဟုတ်အားထုတ်ရမှာစဲစားတိုးလာခြင်းစဲစားပို့ပြီးလုပ်လို့အောင်ဒါပေါ့အများကြီးအားထုတ်မစဉ်းစားရမှာအရင်ကတွေးတဲ့ဟာဆိုလို့ရှိရင်ဗျာကျွန်တော်တို့အရင်တော့အစိုးရတွေအခွေရောင်းတာဆိုလို့ရှိလို့ရှိရင်အဲ promotion ပွဲလုပ်တယ်လက်မှတ်ထိုးတယ်လက်မှတ်ထိုးတဲ့ဟာသူတို့ ਨੇ အဲ့လိုအနီးကပ်တဲ့ဟာတွေးခွင့်ရတယ်လူတွေကအုံပြီးတော့လာတယ်အဲ့မှာအခွေဝယ်ကြတယ်အဲ့မှာငါလို့ဖြစ်ရောအဲအားချောင်းလားရေချောင်းတယ်အဲ့ရေချောင်းတယ်နော်နော်လူတွေဘာတွေရောင်းတော့ဗျာ
ไอ้สนิทอ่ะปูပြီးတော့จ้างไอ้สนิทကိုစဉ်းစားมาလူတိုင်းမပြောတာไอ้สนิทကဘာสนิทလဲတော့ကျွန်တော်လည်းမသိဘူးဒါပေမဲ့ไอ้ထပ်ပို့ပြီးတော့အလုပ်လုပ်ရမယ်လို့ပြောငါငါငါ့ကိုနိုင်ယူလားမသိဘူးပြောဘူးအဲ့ဒါကဖုန်းကြီးတို့လိုက်တယ်ရှင်းနေအကုန်ရောက်သွားတာကွာအဲ့ဝေးပါသေးအဲ့ဝေးသေးဟဟုတ်လားအဲ့ဒါရှိရမလားရှိပါတယ်ပို့ကျွန်တော်အခုဓာတ်ပုံနေဓာတ်ပုံတော့ရရ I was ရဟုတ် I was ကမဟုတ်လေအဲ့ air drone နဲ့တော့ရမဟုတ်မဟုတ်ခေါင်းချင်းဆိုင်ရအောင်ဟုတ်လားခေါင်းချင်းဆိုင်ရဟုတ်လား update ပို့လို့ရပို့လို့ရနော်အေးအဲ့လိုမျိုးပေါ့ဆိုလဲတော့လာမယ်လက်ထစီနဲ့တွဲပြီးဓာတ်ပုံရိုင်းမယ်လက်ထစီကိုအလိုဆွဲလာရန်လာလုံးလို့ရမယ်ရပါပဲလက်မှတ်ထိုးပေးမယ်လက်ထစီဖုန်းနဲ့တို့လိုက်ရှင်းနေရောက်သွားမယ်ဟာပြန်ยังว่ามาได้ป่ะเออโปรโมชั่นตัวมาอะล่ะโหว่าดิแอดเนี่ยเซอร์วิสดิอะไรจ้ะเออဟုတ်တယ်အဲ့အဲ့ဒါကြီးကတော့တက်တက်တော့ခုနကသူရောင်းကောင်းလို့မာဂျနိုက်တွေရောင်းကောင်းလို့ဟိုထပ်ပြီးတော့ပေးတဲ့ service တွေပေါ့အဲ့ဟိုနိုင်ငံခြားမှာတော့အဲ့ဒါအလကားမရအောင်သူကပတ်စံပေးရတယ်ပတ်စံပေးရတယ်ဘုံရချင်းလို့ရှိရင်မလားမြန်မာနိုင်ငံမှာလည်းအလကားမရအောင်ဟုတ်မရမတို့ဘယ်သူမှမပေးလို့လားအလကားပေးရတယ်ဟုတ်လားတော်တယ်တကယ်ရပါဘူးဓာတ်ပုံရမဟုတ်ဒီလိုပြောချင်อ่ะငါတို့ပတ်စံပေးရမယ်လို့ပြောချင်တာမဟုတ်ပါဘူးစကားတွေကပြောရင်အဲ့သဘောပဲဒီလိုပြောရတယ်အခုနိုင်ငံခြားမှာဒီဟိုဟာနဲ့တွေ့လို့ရှိလို့ရှင်အစိုးရတွေဘာတွေနဲ့တွေ့လို့ရှိရင်တကယ်တကယ်ကဟိုဟာဗာလဲ backstage မှာတွေ့လို့ရှိလို့ရှင်7မိနစ်လားဘယ်လောက်လဲမသိတွေ့လို့ရှိရင်ပတ်စံထပ်ပေးရဆိုရှင်အဲ့အပူဆောင်ထပ်ပေးရသူက VVIP တကယ်မှာ VVIP တကယ်မှာခဏပြောခွင့်ရှိရတယ်စကားကြီးပဲခဏပြောစမိုင်းစမိုင်းတို့ KTV နဲ့စကားပြောတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီကုံမောင်တို့တခုအဲ့လိုပြောမယ်ဆိုပါပြောကြအောင်ဟမ် music from honorary music in the series of what happened နောက်လာတဲ့မှာဆက်နှစ်လပိုင်းထဲမှာရှိုင်းခွေထွက်ဖို့ရှိတယ်အော်အေးအဲကြောင့်ဟိုရှိုင်းမှာမအားမလက်ဖြစ်နေဩဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ပြောမယ်တော့နော်ဒီကိုယ်တိုင်ချိန်ထားပြီးတော့နော်ဟုတ်တယ်ဟုတ်တယ်ဒီကအဲ့နေ့ရတစ်ခေါက်လာပါတယ်အဲ့ပထမဆုံးတစ်ခေါက်ကျွန်တော်နဲ့မတွေ့တာဟိုလောက်ရှိနေပြီနှစ်ပတ်ခွဲသုံးပတ်လောက်ရှိဗီဒီယိုကောပြောရတဲ့နေဩဟေးအဲ့နေ့ရှိုင်းပါတယ်ဗီဒီယိုကောပြောရတဲ့ရှိုင်းပါတယ်အဲ့ပြီးတော့ဒီကအဲ့ရတစ်ခါလာပြီးတော့ဒီကအခွေလုံးနေလို့ဆိုပေမဲ့ဆိုအဲ့အခွေလေးကိုလည်းတောက်ဝယ်လိုက်ကြပါအောင်တကယ်ရှိုင်းရှိုင်းလို့ဆက်တယ်ကျွန်တော်တို့ဟာကိုကြည့်ပြခဲ့လို့ရှင်ရှိုင်းခွေမှာမဟုတ်ပါဘူးဘသူခွေထွက်တော့ဒီလူကိုကြိုက်တယ်ဆိုလို့ရှိလို့ရှင်တကယ်ဝယ်တယ်ဝယ်တယ်အစိုးရတွေကလည်းအခွေထုတ်ပုံပြန်ထုတ်လို့ပြောတာပြီးတော့ဟိုဘန်နီဘန်နီဖြူအဘန်နီလက်ထွက်ဖို့ရှိဘန်နီလက်ထွက်ဖို့ရှိရဆနလပိုင်းထဲမှာပဲဟုတ်တယ်ရောစရကျွန်တော်တည့်ရ200ဝဲရှိတယ်ဆနလပိုင်းထဲမှာအဲ့လိုဒီပရိသတ်တွေနဲ့မီတပ်လုပ်ပင်အခွေရောင်းပင်အဲ့ဒါရှိုင်းတဲ့ဘန်နီဖြိုးပေါ့နော်ငါတော့ကိုရှီတူအတင်းပြောနေရတယ်ဟုတ်တယ်ဂီတာလောကကိုရှီတူလက်အခွေထွက်ဖို့အော်မဟုတ်လေရှိလားရှိတယ်ရှိလားရှိအခွေထွက်မှာထွက်မှာဟာထွက်မှာတွားဝယ်နော်ရှိရလားဘယ်တော့ထွက်မှာတော့သူထွက်လာပိုင်းပြောတာနှစ်လပိုင်းတလာပိုင်းလားမသိဘူးအစောပိုင်း12လပဲအခု12လပိုင်းကမသိဘူးကျွန်တော်တချင်းပို့တာမသိသေးဘူးအဲအဲကွန်တက်အိုးဘုတ်လေးပါလားကွန်တက်နဲ့ပို့อืมๆအိုးကြီးနဲ့လားပါပါတယ်အိုးကြီးနဲ့ပါကျွန်တော်လည်းအစ်စ်3ယောက်လားမဟုတ်ဘူး2ယောက်တယ်2ယောက်တယ်2ယောက်တည်းတော့อืมကျွန်တော်ပြောတဲ့အပုတ်ပါလားကွန်တက်ပါတယ်ပါတယ်ဟုတ်ဟာလားအဲ့ဒါမင်းခိုက်တယ်ဆိုတော့အဲ့ဒါအစ်စ်ပြန်တီးတာအဲ့ new the song fire ညာကိုရှိအတင်းရလည်းမပြောပြလိုက်ပါဘူးပြောမယ်ဆိုတော့အများကြီးပါရကျန်ရရကျန်ကျန်ရမတိုင်ရမတိုင်ရမတိုင်ရပြီရွှေတန်ကိုအဲ့လိုရွှေကြီးရဲ့ကောင်းကွက်တွေလည်းအဲ့လိုပြောမှဆိုတော့ငါတို့ခံစံစားရတဲ့အထဲမှာငါတို့လည်းအများကြီးပါပါတယ်အဲ့လိုပဲရွှေကြီးတန်နေလည်းအများကြီးပဲခံခဲ့ရတာဟုတ်ရွှေတူးเนี่ยအဲ့ခုနရွှေကြီးဟိုရှက်ကြီးတူးလို့ရှင်နည်းနည်းဆိုးတယ်ပါညာဆိုတာဟိုကျွန်တော်ဟိုခုနကျွန်တော်ပြောရဲ့အဲ့လဲနေအုပ်ပေါ့နော်အေးမို့သူ့ဘော်တာရင်းနေပို့တာရင်းနေဆိုတော့ကျွန်တော်จุบี้อ่ะติดิกองอะไรตอกพี่ตัวอ่ะอ๋อดิกองอ่ะซู้ไปแม้แหละปี้ว่าอ่ะนาวเย่ยောက်ลุชินดิกองใส่ยิงกองตายหมูใส่ยิงกองน่ะหมูตะเก้กองน่ะอ๋อพี่ไล่ต๊อมมันหมูต๊อมมันมาเลยอ่ะโอเคๆหมูตายไอ้ญาตะญาลงก็เราไม่รู้มันไล่ไม่ทิ้งเนี่ยไอ้มันนอกนี่มันแน่โมลิ้นล่ะยังตู้หลอกนำไม่จี้ได้กองมั้ยพี่ตู้แค่เซซ้าหลอกเหงื่อได้กองมั้ยพี่ไทงกรอบก็เลยဝင်ไม่เลยตู้ตะเก้มาทวากันต๊อมมันอ่ะไอ้หูดิกองอะไรตะชู่อะไรဆိုလို့ရှင်လို့ရှင်လည်းဘာမှမလုပ်ထားပဲねလှမ်းပြီးတော့ဖုန်းလမ်းဆက်ပြီးတော့တိုင်ရောမနေရောရော sorry တော့ရောမဟုတ်တိုင်မနေရောငါမပါဘူးလို့ပြန်ပြောမနေရောငါမပါဘူးမင်းမပါဘူးဒီနေ့ကလည်းဒီတော့မှပဲတွေ့ပြီးတော့ငါပြန်သွားအော်ဟေးမဟုတ်တိုင်လိုရမယ်ငါပြောတာအမဟုတ်ဘူးလေဟောအဲ့ဒါကြည့်တော့ပြဲပြီးသွားလို့ရှိရင်တော့မနေရောလို့ရှိရင်တော့ဖုန်းလမ်းဆက်ပြီးပြောပါအဲရွှေရီရွှေရီထူးထူးနဲ့အဲ့လိုအမတ်တရားဖြစ်တာကိုခန့်တို့ပဲလေတဲ့သူတို့ဗီဒီယိုလေးကျွန်တော်တို့ဟိုအရင်တော့ဟိုအရင်စလုပ်တော့ဟိုရိုက်ခဲ့ဘူးပဲအော်အော်ကိုခန့်နဲ့ကိုခန့်နဲ့ကိုခန့်ကိုခန့်ကိုခန့်ရှော့တော့ခဏခဏလောတော်တော်များနော်ရွှေင်းနဲ့ကျွန်တော်နဲ့ဆိုရင်ဟို2ယောက်တချင်းဆိုရင်ဟိုမရှိဘူးဆိုရင်15ဘုတ်အထက်လောက်မှာရှိတယ်2ယောက်တူချက်လဲပြောဟုတ်တယ်အဲ့လိုမျိုးခုန1နှစ်3နင်းငါမုံနဲ့ဘသူ့ကိုချက်လဲဟိုအကုန်တီးလောက်မဲ့ဟာဆိုရင်လူတွေတော့ပါဘူးအဲခေးချောင်းယူတော့ခေးချောင်းမမေ့စေအဲလူတွေလူတွေ bitch
bitch yang lai ha chin na mai yu a lo pyin chin na mai yu nga yang na mo youtube a pyin khain na ai chin na mai yu pyin ma au lo bitch ka bya bya ai khui le shwe yi ai khui le ai ne ai khui le parama khui ya lu zo de ne lu zo hote parama khui ya lu zo lu zo ya lu de hmm a la na song pauk ka hote na song a bu du le ma rong min long ma mya au le shwe yi ne ခင်ဗျားခင်ဗျားခင်ဗျားနဲ့မခင်ခင်ခင်ဗျားနဲ့ရွှေထူးနဲ့မခင်ခင်မှာကျွန်တော်၄-၅ပုတ်လောက်ရှိတယ်အေးအေးဟုတ်တယ်အဲ့အဲ့တော်တော်များပါနှစ်ယောက်ပုတ်ကွာအခုဟိုပါသူများအကြောင်းလေးပဲပြောကိုယ်တည်းနဲ့ဟိုကြီးနဲ့ဟိုပါအခွေချင်းနေပါညာအော်ငါကိုဗစ်တုန်းကလှုပ်ထားတာကွာကိုဗစ်တုန်းကလှုပ်ထားပြီးတော့တပုတ်ချင်းတပုတ်ချင်းဖြန့်ရင်းနဲ့အဲ့လိုဒဇင်းဆိုလဲအဲ့လိုကွာအခွေ
ဘောခွေထဲမှာတော့ငါကလေးတွေချိုက်အောင်တော့တဘောတော့လှုပ်ထဲမယ်ပါညာဆိုပြီးတော့လှုပ်ထားပြီးတော့မှအမထွက်တာလဲကြာပြီဆိုပြီးတော့မှဘတ်ဒီလည်းဖြစ်နေတော့အဲ့လိုမျိုးဖြန့်လိုက်ပြီး MV တွေပါလဲရက်လဲပါညာဆိုတော့တဝက်လောက်ကတော့ကုန်နေဟုတ်ဒီကောင်ပြောသလိုထုတ်ဖို့တွေပါစိတ်ကူးရှိတယ်လောလောဆယ်တော့မရှိလောလောဆယ်ဆိုပြီးတော့ EP တော့ဟာကျွန်တော်နောက်ဆုံး EP လောက်ပဲဗော2019မှာအဲ့ကိုကြီးပါတယ်ကျွန်တော်အဲ့ KMH ဆိုတဲ့တရားနဲ့2ယောက်ခွေထွက်တယ်ဟုတ်တယ်ဂျူရခွေထွက်ပြီးသားတော့ဂျားထဲမှာ COVID တွေပါရင်းနဲ့ဟိုတချင်းတပုတ်ချင်းစီတင်တာလောက်ပဲဒီဂျားထဲမှာကလုံးဝတချင်းမထွက်တော့2နှစ်လောက်ရှိပြီကိုအစကျွန်တော်ရာထားတာဒီဇင်ဘာ session ကျွန်တော်မွေးနေကိုကျွန်တော်ဟိုခုနလိုခွေထုတ်မလို့ physical လည်းထုတ်မလို့အဲ့ pre order နဲ့ပဲထုတ်မလို့ဟိုမှာဒီရှေ့လာဆယ်လာပိုင်း6လပိုင်း10လပိုင်းမှာကျွန်တော်ဖုန်းခိုးခံလိုက်ရခိုးခံလိုက်ရတော့ဘယ်လိုဖြစ်လဲဆိုတော့ဖုန်းခိုးတဲ့ကောကျွန်တော်ဖုန်းပြန်ရတယ်ဒါပေမဲ့အဲ့ထဲမှာရှိရကျွန်တော် project တွေရော data တွေအကုန်လုံးကို reset ချပါသူ passcode ကိုမှားနေတာအခောက်ပြည်ကွာအခောက်ပြည်ရော iPhone disable ပဲဖြစ်တော့ iPhone disable ဖြစ်တော့ကျွန်တော်အစအဆုံးအကုန်ပြန်သွားဒီလုံးတွေရောအကုန်ပြတ်တာဆိုတော့တေချာတာဒီဇင်ဘာမှာတော့မထုတ်ဖြစ်တော့တော့ဒါပေမဲ့ဒီထွက်ဆိုတော့2လပိုင်းအချိန်ယူပြီးကျွန်တော်2လပိုင်းFebruary ထဲမှာတော့အခွေထုတ်ပြအောင်တော့လုပ်နေအခုအခုလာမဲ့ February လာမဲ့ February YouTube channel တွေရော edit ဖြစ်တယ်ဆိုတာ Subscribe follow ပေးပါဦးဟုတ်တယ်ဟိုပေါ့အဓိကဟိုပေါ့ YouTube ကအရင်လိုဟို online မှာပေါ့ဒီအရ follow ပေးပါဗာညာကျွန်တော်ပုံမှန်ဟိုဒီ social media page တွေပါတွေကဟိုတိတ်မသုံးတော့ edit မဖြစ်တော့ဟိုသုံးတော့သုံးတယ်လူတွေကတိတ်မသိရအဲ့တော့တကယ်လို့အခုဒီကကြည့်နေတဲ့လူတွေရောဆိုရင် wine set ဟာဆိုရင်လည်း wine set channel ကိုတွားပြီး follow ပေးပြီးတော့တရှင်းနေနားထောင်လို့ရတယ်ပေါ့ကျွန်တော်ကဆိုရင်လည်းအဲ့လိုနားထောင်လို့ရတယ်ซีอ่ะแหละชั้นนี่ใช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 ่ซีอ่ะเหมือนเลยเล่นได้แต่เนเลยโหว่าตะเชียนไอ้มันฟอร์มฟอร์มแล้วมาตินน่ะมะล่ะโหแล้วมาซ่าแล้วไม่ใช่เจอตื้อไอ้เจ้าซีอ่ะตัดละฟอร์มแล้วมาปรมจมๆเปียวๆๆไล่ออกไงไอ้ฟอร์มแล้วถั่วละถั่วละจ้ะทุ่งสันไหนกว่าอะเลเดซีปริตัตนี่ได้มะล่ะอ่ะติกองตินไคมาอ๋อออนไลน์มาบ่าญากว่าตะชู่หลูเนี่ยไอ้ห่าโหเปลี่ยนแชร์ท่าเลยหอบะโลเลยสรแล้วจ้ะเอาหลู YouTube บ่ตะชินตินบ่โซโล่เล่นในกองมาไม่เข้าตาบาญากูกว่าด่าเลเดซี่โฉฉิโลပြောတာဒါပေမဲ့တခုပြန်တွေးလိုက်ပေါ့တခုပြန်တွေးလိုက်ဒီပရိသတ်ရဲ့ support မရှိရင်เลเดซี่တချင်းဆက်ဆိုလို့မရဘူးတော်မင်းအမေလဲစိန်တိုင်းမပိုင်ဘူးกว่าဒါလည်းတည်ရတယ်မလားအဲ့ကြအဲ့ဒီဟာမားတယ်အဲ့ဒီဟာမားဟို YouTube ပေါ်တချင်းတင်ဖို့အတွက်ဟိုဟာတချင်းစုံနေတာမဟုတ်ဘူးလို့ပါတကယ်တော့အဲ့လိုတော့မဟုတ်ဘူးကျွန်တော်အဲ့ဒါပဲမတင်ပြထားတာလို့ပြောတာစကားရင်ကြီးကြီးပဲပြောရမယ်ဟို brother လက်တက်စီကိုချစ်တာအရင်နည်းနည်း over ဖြစ်နေတယ်အဲ့ over အဆင့်ကိုရောက်နေပေါ့နော်သူဟာပုံဒီတိုင်းပဲပြောတာပါခေါက်လိုက်နည်းဆိုတော့ဟိုလူတွေကလည်းတင်မမတင်နည်းမှာပေါ့ချင်းချင်းလေးချင်းချင်းနှစ်ပုတ်ပဲရှိရအောင်တင်မမတင်နည်းအောင်အဟောင်းနေဆိုရင်လည်းပြန်တင်လို့ရတယ်နော်ရတယ်အဲ့ဒါရေးလည်းဟောင်းနေလည်းပြန်ငါဆို3ညနေပြန်စတာကွာကျွန်တော်အဲ့ကြောင့်လည်းပြောကွမ်းစာဘလူတွေဖြစ်လဲဆိုတော့အခုကလည်းကျွန်တော်အများကြီးလက်ညှိရမှာဗျာ YouTube ကိုပြန်တင်တယ်ဆိုလို့ရှိရင်ဥမာသူများဖားတွေမှာကျွန်တော်ပြန်ဆိုဝင်ဆိုထားတဲ့ဟာတွေဆိုလို့ရှိရင်သူများတွေပြောရမှာလို့ပါတော့သိတာအဲ့လိုမျိုးကျွန်တော် feature တွေဝင်ဆိုထားတာရှင်လင်းပြောခိုင်းတာလေမာရှုပ်တော့ကွဲတယ်အဲ့ကြောင့်ကျွန်တော်အဲ့လိုဟဲ့ feature တွေဟာတော်တော်များတယ်အများကြီးပဲမနေဘူးလေချုပ်ချိုးဟာတွေဆိုလို့ရှိရင်အဲ့ကြောင့်လည်းဘယ်လိုလဲသူတို့ကိုယ်တော်ညှိရမှာလားသူတို့ကတင်ဖို့ပဲဟဲ့လေမဟုတ်သူတို့ကခွင့်ပြုတာပါအဲ့ဒါတွေရှုပ်လို့ဗျာအဲ့တော့ကျွန်တော်ဆိုလို့ကြောက်မှာပဲကျွန်တော်တင်တော့မယ်ဆိုပဲအဲ့လိုမျိုးစမ်းတာကောင်းလဲကောင်းလို့ရှိရင်ကောင်းလို့ကောင်းလို့ဖြေရတာပြန်တင်နေဟုတ်တယ် if ကအဲ့ if ကိုတော့တင်စေချင်ဘာလို့ if ကိုကကျွန်တော်မတင် if က copyright မဲမဲမလားဟုတ်တယ်အဲ့ငါတို့ကကောင်းတာတခုကအဲ့ဒါသိလားငါတို့တချင်းတွေက copyright တွေကငါတို့ပဲကွာသိလားကိုယ်တိုင်ထုတ်တယ် if ကိုယ်တိုင်ထုတ်ထားတာကွာ if ကကြောက်ကျွန်တော်တကယ်တကယ်ဟိုလူတွေမသိတဲ့ဟာလေးရေကျွန်တော်တော်တော်များများတော့သိပါတယ်ဒီတွေကလူတွေကျွန်တော်အဲ့မှာတချို့ကလည်းကျွန်တော် missing တွေကမပြီးခဲ့လဲဟုတ်တယ်ထုတ်လိုက်တာအစားဆုံးပြန်လုံးဟုတ်တယ်အဲ့ master remaster ပြန်လုံးလိုက်ပေါ့ပေါ့အဲ့တော့ပြန်လုံးမှာဒါပေမဲ့ကျွန်တော်ကအခုကကျွန်တော်အခွေထောက်မှာကျွန်တော်အဲ့ဒီဟာတွေပြန်ထည့်မှာအော်အဲ့ကျွန်တော်အဲ့လိုမျိုးပြကျွန်တော်အခွေထဲမှာ
ဒါကျွန်တော်စဉ်းစားထားတဲ့ဟာမှာကျွန်တော်အခုဒီမှာကျွန်တော်အဲ့တည်းကတချင်းအဟောင်းနေပြီကျွန်တော်ဟို music တွေပါတယ်တီးပြီးပါတယ်တချို့ဟာတွေကပြန်တီးပြီးအကုန်ပြန်တီးထားအကုန်ပြန်တီးထားပြီးတော့ကျွန်တော်အဲ့ကြတော့မှပဲကျွန်တော် YouTube channel မှာကျွန်တော်တင်မယ်ပေါ့အဲ့ပြီးခဲ့တဲ့အဟောင်းတော့ကျွန်တော်ထားလိုက်တော့မယ်အခုလေကျွန်တော်ဆက်မလုပ်တော့ဘူးဆက်မထုတ်တော့ဘူးပြောတာအဲ့ကိုချမ်းသာတို့ကအဲ့ရောက်မထက်ရည်ပါညာဆိုအမုတ်တော်ပြီးလို့ကျွန်မကြိုက်တော့လို့အဲ့လိုကြီးဆက်တော့မထွက်တော့ဘူးထားလိုက်တော့ပါညာဆိုအဲ့တိုင်းပဲဗျအဲ့တိုင်းပဲထားလိုက်ကြ stop ထားလိုက်ဟုတ်တယ်အဲ့တိုင်းပဲထားလိုက်ကျွန်တော်ဟို music တွေတိတ်ပြီးတော့အဆင်မပြေလို့ဗျအဲ့မှာကျွန်တော်သဘောမကျတာပြီးတော့သူသဖြင့်တက်တဲ့စံတိုင်းပဲငါတို့တော့တော့အခုလောဆယ် local application ရောင်းထားတာမရှိဘူးဟုတ်တယ်ရှင်းနေမရောင်းထားဘူးမရောင်းထားဆိုတာအဲ့လိုကဘာကြောင့်မှတော့မဟုတ်ဘူးခုန monetize မမြင်ရတဲ့ဟာအဲ့ဒါကြောင့်ကိုပိုင်နေဆိုတာရှင်းဟို monetize မမြင်ရတော့ငါဒီသင်းကဘာလို့လူတွေကြိုက်တာလဲဆိုတာလည်းမသိဘူးလေတင်မလားဟိုအခုဟိုဟာ distribute ပါညာဆိုလို့ရှိရင်လည်းဒါကွက်ကိုကြည့်လို့ရတယ် Spotify မှာမနေ့ကဘယ်လောက်နားထောင်သွားလဲထိုင်ကြည့်လို့ရဟိုအပယ်မှာဘယ်လောက်နားထောင်သွားလဲထိုင်ကြည့်လို့ဒါပေမဲ့တို့ blame တာမဟုတ်ပါဘူးပြောချင်တာဟိုအဲ့လိုမျိုးလေးဆိုတော့အလုပ်လုပ်ရတော့ကောင်းတာပေါ့ဟုတ်တယ်ဟုတ်တယ်ပတ်စံအဓိကမဟုတ်ဘူးငွေရောငွေရအဓိကဆိုတော့စိတ်ရင်းကောင်းမှာဟောပါလေ featuring ဆိုလို့ဟိုဟာလေးဗါလေကျော်ခုနစဉ်းစားတယ်စဉ်းစားတာပေါ့ရုပ်ရည်ကောင်းတဲ့ပေါ်လာလေကိုယ်စနဲ့လေစီးနေ one in a chorus ကအကျွန်တော်ကပြောလိုက်တယ်ဟလာအဲ့တော့အိမ်မှာ worry about you အိမ်မှာကျွန်တော်အဲ့ဒီဟာရေးနေတဲ့အချိန်တော့ရေးတယ်အဲ့ဒါဆိုအဲ့ဒါဆို credit ပေးရအောင်ပေါ့ဟုတ်ပါဘူးအဲ့ဒါမဟုတ်ဘူးဒီတိုင်းတော့တော့ပေးတော့အခုတော့ပေးလိုက်ပါအဲ့ credit ပေးလိုက်ပါ one in credit ရေး was short တာဒါပေမဲ့အဲ့လိုထုတ်ပြောလာတော့လည်းပြောပြီးပြောရတော့မတတ်နိုင်ဘူးဟိုဒါတွေအမှတ်တရပါအဲ့ဒါအဲ့တော့ကဗျာကျွန်တော်အိမ်မှာ coinzer ဟာရေးနေနေအဲ့ chorus နေရာကိုစဉ်းစားရဲ့အချိန်ပေါ့ဒီကောင်ကကျွန်တော်အဲ့ဟောလေဟိုဟာဟိုပါလေဘယ်ဘယ်ခေါင်းစဉ်ကဘယ်လိုလဲဆိုတော့အဲ1 in လို့တာရည်ဆို3 pay ရပါဘောအဲ3 pay ကောင်းမလေးတွေပါညာစတဲ့ပဲဘောမင်းတို့ဒါတွေမလုံးနဲ့ဝါတွေမလုံးနဲ့ပါညာစောက်ဆရာကြီးဘောအဲ့လိုတုံးမယ်ပါညာအဲ့ဒါရည်အဲ့ဒါခရလေးတွေဒီကောင်အဲ့မှာပါဇက်ကနေပြီးတော့အဲ့လိုသူကသူလွတ်ခနေအဲ့လိုခွတ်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 သူတွေထွက်လာတယ်ကြောင့် I'm just worry about you ဆိုအဲ့ဒါအဲ့ရခရခနေပြန်သွန်းပြန်သွန်းငါ့ဟိုဟာဟိုရော့ကာတွေပဲအမေးများတဲ့ page ပါအဲ့လိုငါအကူတွေလိုပဲခင်တယ်သူတို့မေးဘူးတယ်အဲ့လို little scene နဲ့ဘာလို့အချင်းလောက်တာလဲဘောဘာလို့အဲ့လိုပုံစံမျိုးလောက်တာလဲအဲ့အချိန်တုန်းကဆိုကငါအခွေထဲမှာကွာကျောင်းနဲ့ငါအချစ်ချင်းလေးဆိုလိုက်လေတိုင်းတာဒီချင်းလောက်တော့အတိုင်းတာတစ်ခုတည်းသွားမှာပဲသိရမလားဟုတ်ဟုတ်ဒါမဲ့အဲ့လိုငါလည်းဆိုရပြောဆိုဒါမှမဟုတ်ငါတို့ခြားကြအောင်စူမယ်ကွာစူရမယ်စူဖြစ်သွားတာအင်းအင်းညာအင်းညာသူတခြားရေးနေကျောင်းလည်းအဲ့လိုဘေးနားနေလိုက်ရောင်းတာပါအင်းဆက်အဲ့လိုမျိုးရောင်းနေဟာမနောနောရုပ်ယူလိုက်တယ်ဒီကောင်အဲ့လိုမျိုးပြောတဲ့ဟာတွေသူကျွန်တော်တချို့ဟာတွေဒီကောင်မမဟုတ်ဗျာကျွန်တော်တချို့ဟာတွေသူကျွန်တော်ဘေးနားကျွန်တော်တငယ်ချင်းတွေအဲ့လိုပေါက်ပန်းတွေပြောတာတွေလေကျွန်တော်ထက်ထက်တော့ဂျင်မီဂျီကောဟာတွေမဟုတ်အဲ့လိုဘောဓာတွေဟာပဲလေနောက်ဆုံးရှောက်တော့ငါကြားဘူးတာပေါ့နော်ဟုတ်မဟုတ်တော့မသိဘူးကိုဂျီရဲ့မင်းမကြိုက်တဲ့ hip hop ဆိုတာဟုတ်အဲ့ဒါကိုဂျီတုံးတို့တချင်းလို့ပြောတယ်တချင်းလားဘာလားမသိဘူးကွာဥမာငါဖိမကြိုက်တဲ့ hip hop ငါကြိုက်တယ်တကယ်မှန်ကငါကြားဘူးတာ street မှာလားဘာမှလည်းမသိဘူးကွာကြားဘူးတာဩဟုတ်အဲ့ street magazine ထဲမှာရေးတာ street magazine ထဲမှာလားအဲ့လို hip hop အကြောင်းနဲ့ရေးတဲ့ post တခုခုမှလားမသိဘူးကွာသူ့မူရင်းကအဲ့လိုကိုကြည်တုံးတို့အပိုင်းကိုကြည်တုံးတို့တချင်လားကိုကြည်တုံးတို့အပိုင်းလားအပြင်မှာတွေ့မှသာမေးကြည့်လိုက်တော့အဲ့လိုပြောတဲ့ဟာလားငါဖေမကြိုက်တဲ့ hip hop ငါဖေမကြိုက်ငါဖေမကြိုက်တဲ့ hip hop အေးငါကြိုက်တယ်အာဟာအဲ့လိုမျိုးလို့ကြားဘူးတယ်ကွာတိလားအေးဟုတ်မဟုတ်အဲ့ဒါမေးကြည့်တွေ့မှာကိုကြည်ကြီးဆိုလို့ရှိရင်လို့ဝင်လာလို့ရှိရင်တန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 ်ဟိုနောက်တစ်ခုရှိသေးတယ်အဲ့ဒါဆိုရင်ဟိုကပါလေဟိုကနဲ့လွှမ်းပိုင်နဲ့ငါနဲ့ဆိုရဲပို့လေဟိုတဟိုးပါမဖတ်စ်ကဟာလေအဲ့တိုင်းပဲအဲ့မှာကိုလွှမ်းပိုင်ကအဲ့အိမ်ကိုတရက်ခေါ်ပြီးတော့ဟောင်းနဲ့ဇွဲတယ်ငါတဲ့မင်းနဲ့ဟိုငါဒီမှာ rap တွေပါရေးပြီးသွားတယ်ဆိုတော့သူကကျွန်တော်ပြအဲ့ဒါไอ้ตุ๊ตุ๊ the whole bomb first how ပြရချင်းမှာကျွန်တော်အိမ်ပြန်သွားအိမ်ပြန်သွားပြီးကျွန်တော်ไอ้ beat တွေပါတယ်ဒီကောင်ไอ้ဒီကောင်ไอ้တော့ဗျာအိမ်นี่ဘာတွေလက်လာသေးတယ်ဒီကောင်တော့ကျွန်တော်เนี่ยไอ้တော့တွေ့ပြတယ်တွေ့ပြတော့ไอ้ music တွေပါဖွင့်ပြရင်เนี่ยဒီကောင်เนี่ยအဲ့လိုစကားပြောနေစကားပြောနေရင်เนี่ยဘာလည်းမသိဘူးကျွန်တော်ဖင်ရလို့လားမသိဘူးကျွန်တော်ပြောလိုက်တာဘာလို့ဗလဲမတ်မီရဲ့အဲ့လိုစလိတ်မဟုတ်ကွာလီးပဲကိုကူကူတော့စောက်တယ်မကြီးရဲ့လီးပဲမင်းတို့စောက်တယ်ကြီးကိုဝေးရဲ့အဲ့အဲ့လိုအဲ့ဒီဟာအဲ့ဒီကောင်เนี่ยပြောနေရင်เนี่ยအဲ့လိုထွက်လာအဲ့လိုတချို့အားတွေ talkie တွေကစကားပြောနေရင် conversation ကနေပြီးထွက်လာတာရှိအဲ့ဒါအဲ့ဒီဟာတွေရတယ်အဲ့ the whole bomb first ပါညာကွေးကွာလေအဲ့လိုအရှိတိုင်းပြီးတော့အဲ့လိုပြဿနာရှုပ်တဲ့ထဲမှာပါသေးတယ်ပါသေးဆိုတာဆိုတော့အဲ့တုန်းကမဟုတ်အဲ့တုန်းကဒီကောင်နဲ့ငါနဲ့ခင်နေပြီဟုတ်မင်းနဲ့ငါနဲ့အဲ့လိုအွန်လိုင်းပေါ်မှာသင်အဲ့တော့ငါအကောင့်တုံးတယ်ငါတို့လုံးလုံးနဲ့ရန်ကုန်တိုင်းတွေ့မယ်မန္တလေးလာခဲ့ပါညာအဲ့လိုအချိန်မျိုးမှာအဲ့လိုမဟုတ်လားဗျလက်စရတယ် brother တို့ဖဲ့လိုက်ဟာဖဲ့လိုက်ဒီကောင်ကလည်းမနေရမှာစကားပြောဘူးဘလို့လာဟိုနည်းရိုင်းပြောရင်တော့ဒီကောင်အဲ့လိုမိမဆန်နေကောင်တော့မဟုတ်တော့ပါဘူးသိရမလားအဲ့ဒါငါတော့နားထောင်တော့
mau gua robot dia gua pay lagi tu dia. Tidak. Gua mau pay itu tidak. Mau pay itu ada tidak. Tidak. Gua pay lagi tu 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 gua gua. Hula mah hula. Oh, ni orang ngau robot bawa robot lagi tu tidak. Tidak. Bawa robot dah, ni tu tu robot dah. Tidak. Aduh. Robot ini jahre mah lo. Tempo ni ni kau ni. Lepas tu dia nak dapat apa lagi? Amiai. Jauh aje, mau biro naru kuat, sura lah masih sura lah. Aitu cium naru naik dana. Di kau ngau sura lah masih sura lah. Ti, ti lah. Kau ni, kau ni, kau ni, jono kau ni, hawa apa jauh aje. Oh, ini ni wine sedang minyak. Ti, ti naru. Oh, aduh, Jono, pertama uzung hari tercium je lah biro. Oh, izinnya wiser dong. Mungkin aku tanya orang mah betul. Aduh, orang jono sih juga tak khusyuk ya. Revolution ubi orang. Eh, boleh. Tergerak ya, balik tu. Oh ini wiser ni, sudah yang terbaru ya. Di sudah ya, di jauh ni dah jauh. Dah sudah ya, dah jauh kalau balik. So dah balik tu. Aduh, mana jono biasa ni pun dah blue lah tu ya. Oh, di luar mana beef ya deh, no? Di wine wine beef deh cuma. Oh ini wiser ni, luar bangau beef dia cuma, oh ini wiser ni ha hit piye lebya, terkira kira tu, anak ramah le bau lebya, terus luri jalan mana piannya gua, coba ayah teh lebya, di luri aku piol lagi dia terjemur lo, dah bayar lebya, oh tua abis tu saya kembali, dia cakup long, agung long piannya lebya, nak tahu ni, oh di luar bangau ni hua, oh ini wiser ni ha terus lu cakap miah lebya, coba ni dia, alu nak tahu ada, alu pas lama senpi lebya, coba ni dia, jono audience ni lebya, eh boh arah balik, eh dah macam entertain sih lah. Eh, macam mana cakap belum mahu pihak leh tu? Yang menu ah, belum mahu. Oh ini awak jaga menu pihak tu naro mahu tu. Terus lada, hit pihak deh. Tidak, ti deh. Terus pop deh. Menu lada baru mati mahu mahu tu. Macam mana? Ayo, ayo lah. Ayo tu boleh ane. Cuma kau, kau awak jadu, oh itu cuma belum mahu tayar. Ayo nama tayar tu lah. Tapi macam, alah cuma tayar juga ni cuma. Alah tu cuma, alah tu yang juga. Amau, eh, terlalu ramai. Alu, eh, Sweden kisah ni barulah, ma bi deh, piatan ada, nelayan ni ada, si ni ramai tu. Oh, ngapai aku biasa ni jalan si ni, macam apa? Piro kuda mana jalan ni ada, biar biar mahal itu ni ada, biar tu lah. Eh, jono, alu, terlalu mahal. Oh, jangan biar, alu, jono, sura. Tapi ada kerja, jono biar jenah, tapi biar aku sih biar lah. Alu, pung nama biar. Tapi kalau, oh itu, oh, wajar tu ni, wajar ni beef kat. Tapi ada kerja, jahat ni. Nanti biar kita tahu. Belum belum masuk biar industri ni macam mana, recognize kita tahu. Jono lah beef deh. Yang mana bro mah, ini wine lalu lupa mabo, bukan? Tapi cuma ada lebih pure. Ya, tema mahu hubu, ada lebih cuma pure jenis pengen jenis macam ni dah. Tapi, kau bega tercalu jauh. Kalau baik cuma ada yang lain. Eh, balik, balik. Ada lebih macam solo. Ada cuma, oh, tercalai baru lalu, ada pure yang mungkin kita tidak nak rumah, baik balik lalu. Tapi, MB3 ya, belum lalu biang. Ada yang dia lah. Ada mahu gua, kau cengi gua, kau cengi gua audio yang terdah ni, aku dah mesti. Oh, dia. Oh, dia mah parah lah. Mau ada bawa dia singa trap piang lagi dah tu. Mah piang. Mah piang lah. Eh, jenama sih. Kau nak beli jauh ramai. Aih, cengeng ni ya. Malah. Eh, ngaruh ngaruh. Aih, siapa ni jauh dah? Aih, orang website kah ni. Dia tu cuma hip hop channel. Kau cengeng gua. Audio juga terdah ni tu. Audio terdah. Pijar mah. Di tu video terdah. Asal audio mah kah? Audio mah alu lah mati. Jenama ni. Bukan ni dah. Audio mah. Jenama ni bukan ni. Alu bahasa ni. Yang miao. Miao. Show dah. Eh, alah ya. I don't want I the body on it. Bama ramu. Ada ni mian pihah macam tu. Kau yang sweat dia. Kau yang sweat dia lah. Yang bawa yang mian pihah nak. Tapi dia macam. Ajar nak beli juga tu. Ada beef dia le. Nanti baki mah. Eh, siapa le? Dah kaca ya atau sama macam. Siapa? Siapa mana? Siapa mana? Siapa buat jaya? ใช่ครับผมใจอันน่าท้องเลยน่าท้องเหรอวะออเดียนส์เลยมีอะไรไปฮูลูบิโอฮูท้าบาร์เราดีดีเนี่ยเอาดีบักกันเนี่ยดีบักกูเพี้ยนเนี่ยดีบักกันดีบักกูเปียวเนี่ยออกมาเอามาไลฟ์บิโอเฮ้ยเอาไม่รู้ว่าฮูลูบิโอเนี่ยบิโอเนี่ยดีบักกูเปียวเนี่ยตัวบิโอเฮ้ยไลฟ์บิโอแค่สายไอ้ลูรินเนี่ยเอาไปหาทั่วหลายหาดีออเดียนส์ก็ติดใจน่าท้องนะผู้ใจตรงนี้กูเปียวฮูเฮ้ยเอาช้าช้าไม่ได้สิบิโอจะได้ดาววันบิโอเปียรอบิโอแค่สาย
ကြည့်လော်ရဲကောင်နေရှိရရှိတဲ့နေလော်ရဲကောင်နေလော်ရဲကောင်နေရှိတဲ့နေရှိတဲ့နေဟုတ်နောက်ဆုံးမဟုတ်လေဟိုဒီချိန်မှာငါတို့လည်းအလုံးမခံဘူးလို့မပြောနိုင်ဘူးလေသိရမလားဟုတ်တယ်ဟုတ်တယ်ရှိလာနိုင်ဘာလဲဟိုကောင်ဘာလဲစပိုက်ဒါမန်မင်းသားပြောတာလေဘာလဲစပိုက်ဒါမန်နဲ့မှာပါခရစ်စတန်ဘေးလာပြောမင်းငါနဲ့ပြဿနာဖြစ်ငါစီကိုဖုန်းဆက်လိုက်ငါဖုန်းနံပါတ်မင်းစီမှာမရှိဘူးဆိုရင်
မရှိသေးဘူးနေသားမရှိနေသားမရှိသေးဘူးအေးငါအเจ้าမင်းမသိသေးဘူးအဲ့အဲ့တဘောမျိုးပေါ့လူတယောက်ကမင်း beef လိုက်လို့အဲ့လူစီက response မလာဘူးဆိုရင်မင်းအဲ့ quality မရဘူးမရဘူးလို့သေးမှန်ပဲသိလားဟုတ်တယ်ဟုတ်ကွာသုံးနှန်းចောင်းသားကလေးလေးဟောင်းဝင်ဆက်ခင်ဗျစောက်ယူပါဘာညာကွာငါကလေးကိုသွားရိုက်လို့မရဘူးလေဒါဒီကောင်ငါရိုက်လို့ရတယ် quality ဒီကောင်မရသေးဘူးတဲ့ရိုက်ချင်သေးအဲ့လိုပြောရင်လေအာချရဲကောင်အာမန်းလေးအနာဂရောင်းမှာစောင်းဝမ်းဖြုတ်နေပြီဘာညာကွာအဲ့မှာဝင်ဆက်ခင်ဗျတို့တော့ beef လိုက်ပြီဒါပေမဲ့အဲ့ချင်းကိုနားထောင်အောင်ပါလေဟုတ်တယ်ဟုတ်တယ်အဲ့နားထောင်လိုက်ပြီတော့မှဒီကောင် response ပြန်ရမယ်အနည်းဆုံးနောက်ဆုံးအရင်ဆုံးဒီကောင်ပြောတာမှန်နေလားမှန်တယ်ငါကြိတ်ပြင်ပါဘောတဲ့အဲ့မသိလိုက်ဘူးလို့ပါတော့ကျွန်တော်ဆဲသွားတာအဲ့အဲ့တော့မှသိမခံနိုင်ဘူးဆိုတော့ပြန်ချအောင်ဟုတ်အဲ့ဒါပေမဲ့မရတော့ဘူးရေအဲ့လိုဒီဘက်ကြောက်လာကြောက်လာဆိုအဲ့လိုတက်တယ်တက်နေမှာအဲပြဿနာရှောင်ရင်နေကွာရှောင်ရင်နေဟိုအခုကတော့ကျွန်တော်အဲ့ beef တွေနဲ့ပတ်သက်ပြီးတော့ကျွန်တော်သဘောကျတယ်ကျွန်တော်နားထောင်ရတာသဘောကျတယ်ဒါပေမဲ့ဟုတ်တယ်ကိုအခုလှုပ်ချင်လားဆိုလို့ရှင်တော့တက်တက်ကြီးရောအဲ့လိုအကြောင်းမရှိဘဲနဲ့တော့မလှုပ်တော့မလှုပ်ချင်ဟုတ်တယ်ဟုတ်တယ်အဲ့ဒါကိုကပြီးတော့အခုကိုနေဝင်နေတဲ့ဟာတစ်ခုလည်းရှိရဗျာကိုနေဝင်နေတဲ့ဟာဆို music နဲ့ပတ်သက်ပြီးတော့လူတွေကိုကိုပြကျင်တဲ့ဟာက beef မဟုတ်တော့ဘူးတကယ်တည်းအခုချိန်မှာကိုကပြောကျင်တာဟိုကလောကကိုရှုမြင်တဲ့အမြင်တွေသလားအဲ့လိုမျိုးတွေပါတယ်ပြီးတော့ဒါကတော့ကိစ္စတကူဒီလိုမြင်တယ်ဆိုတဲ့ဟာတွေပြောကျင်တာကောင်းတဲ့ဟာမျိုးဆိုရင်ဟွန်ဖြူကွာဟုတ်လူတွေကလေအမားပေါ့နော်အမားတို့မကြိုက်တဲ့အရာကိုပဲမြင်တာဟုတ်ဟိုပြီးခဲ့တဲ့နှစ်ပိုင်းနေတော့ဆို OSS 5ကိုစီမေတ္တာတရားဆိုတဲ့ချင်းထွက်လာဟုတ်အဲ့မေတ္တာတရားဆိုတဲ့ချင်းဆိုကငါတို့နှကောင်ရေးရတာပါတာဝန်ကြီးစိတ်ပေါ်မှာအစားရေးရတာကွာစိတ်တိုင်းမှာပေါ့စိတ်တိုင်းမှာအစားရေးရတာကွာကိုစီကလည်း share ဖြုတ်ထားတာကွာဟုတ်ငါတို့ပေးခြင်းနဲ့ message ရအဲ့လိုဘဝကဘာမှမဟုတ်ဘူးရေးပွဲလေးပဲဟို2010လောက်ကဟိုခုနလိုမျိုးပေါ့ this thread တွေပါညာရွှေတိုင်းလိုဟာမျိုးတဲ့ဆိုင်အသက်ကြီးလာတဲ့အချိန်တွေမှာဟိုဒီမြတ်တာတရားဒါမှမဟုတ်လူတွေလိုလူတွေကိုတခုခုပေးနိုင်မဲ့အကြောင်းအရာပဲလှုပ်ရှင်တော့တာလှုပ်ရှင်တာဒီຢာကြီးကတီးတန့်ဒီလူတယောက်ကြီးကိုပြောပြီးတော့ဒီသချင်း3မိနစ်စာလောက်ကိုသူ့တယောက်ထဲအတွက်အချိန်မကုန်ညင်တော့ကြောက်ဟုတ်အဲ့ဒီမှာဟိုအဲ့ negative ကိုပဲမြင်နေကောင်တွေကကျတော့ OS နဲ့ wine ဆိုအဲ့မင်းတို့ခေးချောင်းလောက်ဆိုတဲ့ကောင်ဆိုပြီးတော့လာမြင်ငါတို့ဒီမြတ်တရားလှုပ်ထားတာကိုသူတို့မသိဘူးမသိလိုက်အဲ့ဒါကိုကြီးလောက်ပဲကိုကြီးလောက်ပဲအဲ OS နဲ့ sorry sorry တွေကိုရှောက်ပြောနေတာပါတကယ်တော့တေချာလေးလာတဲ့လူကအဲ့လိုမပြောပါဘူးတေချာလိုက်နာထောင်နေတဲ့လူကိုပြောတာအဲ့ဒီမှာမင်းလိုကောင်ကြီးလို့မင်းဒီကောင်တကောင်ဆော့ဖောင်းထုတ်ရမှာဆိုဒီကောင်ဒေတာအကုန်လုံးရှာမှာအကုန်ရှာအကုန်ရှာတယ်ရှာမှရမှာနောက်ဆုံးဒီကောင်လူသိမခံတဲ့ဒေတာတွေကိုပါရှာဟုတ်တယ်အဲ့လိုတော့ဖြစ်တယ်လေအဲ့ဒါမှမင်းဒီကောင်ပဲနေနေထိုးလို့ရမှာလေမဟုတ်ရင်တော့ဗျာအဲ့ဒါကြီးစောက်တလွဲကြီးဖြစ်နေမှာပေါ့လမ်းထိပ်ကလည်းလမ်းဆဲတဲ့သဘောပဲဖြစ်သွားတယ်အဲ့ဒါတိတ်မှမရှိအဲ့ဒါအဲ့ဒါမှာပီးစလေလောက်တာဆိုတာတဲ့မေတ္တာတရားလောက်တာမျိုးဆိုရင်တေချာလောက်တာဗျာဒီကရန်ကိုကြီးဟာဆိုတာသူကသူပေါက်လို့သာပေါက်သွားတာကိုကြီးတရှင်ရေးရဘယ်နှမိနစ်ကြာလဲခင်ဗျားကျွန်တော်တည်နေอยู่ဝဲကျွန်တော်အဲ့လောက်ပဲဗျာအချိန်ကဟိုအဲ့ဒါတော့အဲ့ဒီမေတ္တာတရားရေးဖို့ဆရာကြီးကဖုန်းကြီးတွေတိုင်းပါတော်ဝဲလိုက်သေးတာဟဲ့ကျွန်တော်ခေါင်းမထွက်တော့ဘူးလို့မူးသွားယူလိုက်ဒီကရန်ဖုန်းကြီးဝင်လာတဲ့အချိန်မှာတရှင်ကလည်းမပြီးသေးဘူးဆိုတဲ့အချိန်မှာဖြေဖို့အကြောင်းအရာရတာကိုစေးကိုလည်းတချင်းကကြာနေကြာနေဆိုတော့ကျွန်တော်ဘုံကြီးဝင်နေကျွန်တော်ဝင်နေလို့ထွက်လာရင်တော့ပြီးသွင်းမယ်အဲအဲ့ချိန်အဲ့လိုထွက်လဲထွက်လာတကယ်ပြီးသွားတယ်တကယ်ပြီးသွားပဲအဲ့လိုငါလည်းစိတ်ကျဉ်နေတယ်ကွာဒါပေမဲ့ပွင့်လင်းပြောင်းရေးရလုံးဝမပေါက်အဲ့ချင်းမရခုချိန်ထိတော့ YouTube ငါတော့ငါ့ရဲ့ YouTube channel မှာဆိုတသိန်းတော့မပြည့်သေးဘူးတဲ့အဲ့လိုပုံအဲ့လိုစိတ်မကောင်းအောင်ပါပြန်မလားအဲ့ကြဘာဖြစ်လဲဟွန်းဒီလိုကိုကြီးလိုလောက်ပဲလားဒါပဲလားတချင်းနေဒါပဲလားလူရဲ့အဲ့မော်လိုအပ်နေတာသူတို့တော့ကြာတော့လေဟိုလိုမျိုးလိုရှိရလို့ကျွန်တော်ထင်တယ်ဗျာတရားဘာဖြစ်လို့တော့အချိန်ခါတွေနဲ့လည်းဆိုင်မယ်လို့ထင်တာဥမာကိုကြီးတို့ဘာလို့ပေါက်တဲ့အချိန်ဆိုလို့ရှိရင်ကိုင်းစားအဲ့ကာလာတော်တွင်မှာဒီကိုကြီးနဲ့အဲ့လိုတိလာကိုကြီးနဲ့အဲ့တော့ကလည်းအဲ့လိုကြားပါပဲကိုကြီးညမလေးနဲ့မိပြီးထွက်လာရဲ့ဟာပုတ်တယ်အများကြီးပဲနောက်ဆက်လိုက်တိလာရရှိတယ်နော် trend ဖြစ်သွားဒါပေမဲ့ဒါကိုင်းစားတို့ဟာ hit ဖြစ်တယ်လို့ပြောလို့ရတယ်တကယ်တည်းကပြီးတော့အဲ့ကာလန်ဒီတန်နဲ့လည်းဆိုင်နေမြတ်သလားဟုတ်တယ်အဲ့ကာလန်ဒီတန်မှာဖြစ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးလူတွေကပျော်ပျော်နေလူတွေအဲ့ပုံမှာလိုက်ပျော်တာဗျာတော်တော်များများရောဗျာတချင်းနားထောင်လို့ရှိလို့ရှိရင်အဲ့လိုနက်နက်ချင်းချင်းအဲ့လိုစဉ်းစားရတာတွေပါတယ်ထားကြရဲ့တိလာအဲ့လိုဒီတိုင်းမဟာအေးဟာမဟုတ်ရှိပါလားလှုပ်ချင်လဲရှိပါနက်နက်ချင်းချင်းကြီးစဉ်းစားစဉ်းစားကြိုက်တဲ့လူတွေလည်းရှိပါတယ်မရှိဘူးလို့ပြောတာမဟုတ်ငါတို့အသည့်တွေထဲမှာဆိုရင်တော့အဲ့လို worry room မှကြိုက်တာပြီးတော့နောက်ပိုင်းနေလေငါတို့ဂီတာလောကမှာအဲ့လိုစုလည်းနက်လည်းကိစ္စတွေအရင်တိလာဘယ်လိုလဲဆိုတော့ YouTube channel တွေကွာကြည့်လိုက်ကွာအဲ့လို subscriber တွေတိတ်နဲ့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 ကိုချီနေအဲ့ဘလို့အကော့တွေလဲဆိုတော့အဲ့လိုကတချို့ဟာတွေကငါတို့အဲ့လိုငါတို့ဖြတ်တန်းလာခဲ့ပြီကွာငါတို့မြင်တယ်သိလားအဲ့လိုမျိုးဟုတ်ဘယ်လိုမင်းငါးရက်ကထဲမှာချဲလာရောင်းတယ်ကွာသိလားဟုတ်အဲ့လိုမင်းချဲရောင်းတယ်ငါးရက်ကလူတွေဘဝပြက်လောက်တဲ့အချိန်တွေမစိုးသေးလို့မင်းကိုရဲမတိုင်သေးတာဟုတ်သိလားအဲ့လိုမင်းချဲရောင်းတာအရန်စိုးလာရင်တော့ငါရဲတိုင်တိုင်မှာပေါ့အဲ့ဒီသဘောမျိုးပဲကွာဘလို့လဲဆိုရဲကြီးက
Yang channel itu tuan lahir, haba roh bah channel itu. Lepas itu channel itu, oisa channel itu, shui tu tuan lahir, thayan tuan lahir, alu tuan lahir. Ten sakrai bari dong, miala, dong sebenarnya nama dia kau cie, alu gua ini, alu. Channel alu sah, channel yang sah, channel yang sah. Aiyah mah bapil lezo, tercium lu dia, alu cai dia dia, ngan alu macam, ngan tu hulu gua pun lembu ay, alu ngan channel macam, ngan perita bersih saja. Oh, betul. Alu yo yo tu tu ini, alu mui ini masih saja. Tapi coba lo alu cai dia mesti. Subscribe bahasa apa tu le? Siapa tu? CYT dan CYT dan siapa tu? Nau gua ni di bawah macam pasang kajing gua ya. Hmm. Alu tu channel aku orang suit ni le channel alu subscribe bahari miah mah beli. Hoi, no. Hoi. Tu agak tua le agak dah yang. Ai channel ni mah, ibu. Wen suh biar miao nara mah. Eh, ari ha ga, ari ha lo alu ngar. Ngada sana feeder mamu, oh, aku orang jauh-jauh tu tu gaya ipin ni dah lah. Oh, dah. Tapi arah ni tu jauh, aku masih ada luri barai jauh le, kau ni dah, orang mewu. Terus tempe mah, terus tempe mah, terus marketing orang mewu. Ada. Orang mewu terus tempe mah, marketing orang mewu pihat doa, apa dia mula. Terus china mah, alu punya kau main tu le hard habiat, oh, di loi convenient ipin ni dah ni ahi mah, aru ada ahi orang bahagian ya, terus china ahi ya. Aku tu ayam risk pun kau nak risk pun mian. Kompi sih sana. Ayam kompi sih sana. Aja, no? Aku tu dia aku terus jalan. Kau macam mana macam? Ayam ini jalan ni, pihak aku ni, bahasa aku, kena aku terlalu aku ayam biasa tu mana, kau dengan itu mana pihak tu lewe. Tapi ni ayam ayam pihak ni tu isi. Okay. Tapi ayam pihak ni ha million views tu isi. Ayam million view ga tiba aku pergi tak lama ni. So ayam ini jalan. Aja aku dengan itu aja. Ai cutin air luri orang, macam biasa kan. Tapi orang yang cutin air luri orang macam cai kan. Tapi kalau apa ini lebih dia, kalau dia kembali bau ni dua hari dina, kalau tu naga estate dia bau ni bau ini dua hari dina. Ai sejauh lu cina dah, makanya dia bau mula ni. Tapi siapa yang muna? Oh, ni yang mula dong jaga. Hade, hade. So kalau mula hari, kalau kau biasa mula sih macam ni. Karena lu bau lagi dina, jadi dah jauh bau dah. Hade. Kalau dia suruh. Kalau kau ni ini yudhar esok yang nama gua. Tiada, oh, meluwa, bu, ada ke ya meluwa usulnya hamil, siapa? Ada le, tuirau, terus temu aye ji aku, ngah ngah lo, sesi bapa ngah lo tuan mili deh, ngah lo, skopian su for suwa kuzi, ku skop bale kuwiru baru ngah tuan mili, ngah, bule umah biawa macam, oh, leter siya suai jauh tercium, oh, lu lama mati dia kong ni dia apa, lantai mak kita lihat TV atau so banyak juga. Show rasi, tapi ada alau show masih. Lepas itu saya jodoh sih. Oh, sekarang lantai mana kita alih TV. Bahasa cina, bahasa sama macam you cina cina. Lepas itu sih, cai lo cina kah vali surah itu. Oh, sih surah cerita dua show sih. Aku view macam ni. Walau kau lo alau show sih dah leh. Oh, sekarang lu tiba surah dia cerita. Lepas itu tau dah anu binya tau gong tak ku tu ye career ama alau tau bu pisi bu tak ku tau uncha leh lo. Lepas itu you sign you sign dah lah pada na jisi. Rari ya leh sih. Jiu cuma aku kawal license no sih. Di mana kawal license masih dia. Baru tu Facebook di bawah itu. Tapi yang mana? Di mana kawal license masih dia bin? Alu kawal alu. MV lah ini ya. Oh MTV lah ini ya. Ini video lah. Ada wah balik. Apa lagi? Ini sih. Ada yang wah kita mau. Tapi kalau eh kena music video. MDV, alai, saya dia duri ka, ada macam mana lutih. Baru tu, tu cuchu, oh, surau ni, piang surau ni, surau ni sih. Kacau, cuchu itu, pipi surau ni, kopi pipi surau ni, jom jauh ni, jauh ni surau. Tuh ada, dah, mui tiga, mui tiga dan sih, kumpul je, kumpul je, hau deh, hau deh. Tiap malam tuh, tuh pada tuh, tiap malam tuh ayuh hari. Kita ni, nubin ni, kalau video, lo kara, hau deh, hau deh. Pide tuh, dah, oh, lo kuih sih, lo lo ya, lo lo ya, ada pada, mana, oh. โอ้มูลีพวยลงสุดเลยเช่นกูจะไม่จำเนี่ยจะเช่นโอ้จูเอเปียนสุราสุราอย่างนั้นก็ต้องรู้อย่างนั้นก็ว่าไปเลยไปเลยตัว creation บาร์เลยตัว creation บาร์คู่เนี่ยเราไม่ได้เลยใช่ไหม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 ใช่ไ
ရလို့ရှိရင်တော့ဒါဟိုမလုတ်တဲ့နဲ့ဟာဖြစ်သွားတယ်။ဒါကြတော့သူကိုယ်တိုင်အဲ့ဒီဟာကိုမှအ
Ari hao ma ye ya. Ara o ma au ma si. Mesej apa ni? Si tu pi ni dia lu tercium leh si. Baalai sura jero. Umah mian leter si pergi dengan orang. Yang OSC ni, alam lu awal ni sura topi orang cemah. Alu dia kong bahpi leh sura. Yang mana leter si dua ku OSC kalau pobi nama je yang lu pi ni lah. เอ็นคนนั้นมาด้วยเอ็นยูซาร์ยาจารอเลยน่าเลยไม่เทมอ่ะดีกว่าเราเลิกได้ก่อนมาดาวน์ชีเลยเอาเด้อเอาเด้ออะไรเลิกได้ก่อนไอ้เลิกซาร์ได้ก่อนมาดาวน์ชีตัวเพื่อตาอืมแล้วที่ฮานะเป็นแบบว่าตัวโจมีเราที่ยูมาเลยสุดเลยฮาเลยชีดีเอาเด้อสรุปไอ้ฮาโก้ทีนี้วันนี้เล่นชาญชาไม่ใช่รู้ใช่เนาะดีอายะเป็นประมาณยี่ปีกว่าหรือปีมาไม่เข้าอุ้มมาสุดเลยเช่นบาริมาโอ้เป็นพี่รู้ดิชาดีเลือดซีโร่โอริสโด วันจะดูจะเชนิโอสูดลมอยู่แบบเช่นนี้มาทำไมไม่ไอ้ฮาเลยก็มาเชลไลซ์ยาว่ากูฟอกกับพี่อะไรสิเพราะนั่นไม่ใช่เอ็มเบลสูรอริโอสูบเป็นปีบาร์เลยเอ็มเบลสูรอริโอสาวินี่ยาเราเด็กสูบเป็นปีมาแล้วมูดาเอ็ดเอียร์ว่ะเราเป็นเด็กว่ะเอ็ดเอียร์ว่ะโหจนเราจะบูรณะว่านั่นดาดีป้าเป็นเช่นเตียวการ์ดตัวเราเอ็ดเกลียสองที่นี่ที่เพื่อจะตัวสูเร ที่สุดเลยมุ่ยที่เสียเลยแต่เช่นนี้ตัวไทยเต้นเนี่ยไทยเต้นนั่นจะดูต้นนั่นตลอดเอ้ยบ่เอ้ยบ่เอ้ยบ่ฟิสปีอะไรรู้เราจะจับบุหรี่แต่ไม่ไม่ปีอะไรแบบนี้สุดเลยอ่ะอุ้มมาจนลูกเชนดาวเขาสุดเลยที่ป้าอยู่ไทยรู้เพียรตัวไอ้ที่มาการ์ช้าวะปลุกเลสว่าที่ป้าเรียมาสุรอริกูร่าตัวอวิโยอะไรพี่เจนเซเดนเพราะฉะนั้นเรื่องไม่สุดเลยเยลี่สุดเลย เบียร์ช่วยทุเรศสุดเลยสรุปอารมณ์มีอะไรยังมีอะไรพี่เด็ดๆถ้าโหพามาสุดเลยกิจการโหทุเรศใจอารมณ์มีทุเรศนี่อารมณ์มีมาหดเลยทำไมพามาเช่นนี้โหไอ้โหในยังใส่ใจเนี่ยก็มาเชลีตรงนี้เลยฮะจ้าเราเลยถ้าโหมันตีเนาะเป็นน้ำผิวมากกว่าก่อนจะเชื่อสูนี่เลยเอาเด้อมันตีเนาะเป็นน้ำผิวเลยที่เชื่อเลยสูนี่มันตีเป็นน้ำผิวไอ้ตีเนี่ย โอ้ก็ว่าผมว่าลุลุไม่อยากเรียกเชิงยานเนาะเพื่อตั้งนานชีตัวกูเล่นเต้นเนี่ยมันใจอุ้ยสูรุกูเล่นเนาะอะไรอย่างเราไปรู้เส้นยานเราพี่ชามเราเอามังหากูวิวตัวใหญ่ด่ะสูรุเรื่องลุ่นนั้นไม่ใช่บิดาลุ่ยสูรุลุ่มเนาะกูยังเอาไปดูนั่นเป็นอะไรเราไม่รู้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 ไม
ူစားဘယ်လောက်ထိလောက်တယ်ကျွန်တော်အဲ့ဒါဘယ်လောက်ယောပြီနားလည်းမှုနဲ့အသိနဲ့ကဟိုဆုံးဖြတ်ပေးမယ်လို့ပြောတယ်ဘာလို့ဆိုတော့အဲ့ဒါလည်းသင်ပေးလို့ရတယ်ကိစ္စမဟုတ်ဘူးတစ်ဖက်ကအဲ့လိုဖင်ပေးပြီးတော့ညင်းတဲ့အချိန်ကြရင်ကွာအဲ့လိုကျွန်တော်မြင်တာပေါ့နော်ကျွန်တော်လည်းဘာလို့ဆိုတော့ကျွန်တော်လည်းအဲ့လိုဟိုတောက်လျှောက်တွေ့ဘူးတဲ့ဟာလည်းရှိရဲဆိုတော့အဲ့ကိစ္စကလည်းဘန်နီပြိုးတို့ဘာလို့နဲ့လဲဟိုကျွန်တော်ရှေ့မှာလည်းပြောဦးရဲဆိုတော့ဟိုပြောကခက်တယ်ပြဿနာဖြစ်ဟုတ်တယ်မဟုတ်ကုရကိုဟော်ကာတို့လောက်တယ်လို့မျိုးသိရမလားအဲ့လိုမျိုးဩဒါကတော့ကိုဂီတမောင်နှမတွေအချင်းချင်းပဲသုံးကျတဲ့လောက်ဆို unplus ဆိုရဲလို့ဒါခွန့်လုတ်ပေးရမှာပဲတဲ့မှာကိုကိုနောက်ဆုံးကွာဟိုဟိုစကပုံတော့မလူတန်းရင်ဈေးရောက်မှာတဲ့မှာအားလုံးအတူတူဟွာဖြစ်ကြတယ်ဗျာညာကွာဒါပေမဲ့ဒါကြီးကိုခုနရဲကြီးပြောတယ်လို့မျိုး profit တစ်ခုအတွက်လှူစားတာမျိုးကြီးကြရင်တော့ပြောတင်တယ်ပြောတင်တယ်ဖြစ်သွားဟိုဟာပြီးတော့အဲ့တော့သူပြောတဲ့ဟာဆိုလဲသူတချင်သူခွင့်ပြုချက်မရှိဘဲနဲ့အဲ့လိုမျိုးဟိုဖြတ်စည်းရည် remix လောက်တာအားမျိုးတွေကို तू ကဥစားပြပြောတာပေါ့နော်ဟုတ်တယ်ဟုတ်တယ်ဆိုတော့အဲ့မျိုးဆိုတော့ तू မကြိုက်ဘူးသူရှေ့ကခွင့်ပြုချက်လည်းဟိုတောင်းရမယ်ဆိုတဲ့ဟာမျိုးတွေပါလာတာပေါ့နော်ဟုတ်တယ်ဟုတ်တယ်ဆိုတော့ဟိုအဲ့ဟာလည်းကျောင်းဒီမြန်မာနိုင်ငံမှာတော့အဲ့လိုဒီလေးသားမှုနဲ့ဟုတ်တယ်အတိပေးခွင့်ပြုချက်တောင်းမှုကတော့အရေးကြီးတယ်အရေးကြီးတယ်ဟိုမဟုတ်လို့ရှိရင်နိုင်ငံသားမှာကြာတော့ဗျာ तू ကသူ့ရဲ့ right တွေ right တွေအတွက်ကဥပဒေတွေအကုန်လုံးနဲ့ပဲဝေမှုကရှိပြီးသားလေအမှန်ပဲ DJ ရပဲဖြစ်ဖြစ်ဒီတချင်းကိုသွားပြီးတော့ remix လုပ်အချိန်တန်လို့ရှိရင်ပတ်စံဟော profit ကဟိုအောင်ထဲဝင်တော့ဟိုဘက်ထဲဝင်သွားမှာဒါလုံးဆရာမလို့ပေါ့နော်ဒီမှာကျတော့ခုနကကျွန်တော်ပြောသလိုပဲဒီလေးသားမှုကအရင်ရေးကြည့်ပါဘော ethic ပေါ့ ethic ဒါလူတယောက်ချင်းစီရဲ့ ethic နဲ့ပဲဆိုင်သွားတာပဲနော် industry ရဲ့မှာဟိုလိုအာရဒီကောင်ကဒီလိုကြီးလှူစားနေတဲ့ကောင်ဆိုပြီးရဲ့ဟုတ်လို့ကြာရင်တော့အမြင်ကနေနေပြောင်းအဲ့ဒါပြောလေအဲ့လိုမျိုးသား live ဆိုမယ်ဆိုငါတို့တင်မှာအဲထိုင်ရန်ရောက်ဝင်းချင်းလေးငါကဂီတာလေးတီးပြီးတော့ငါ YouTube channel မှာတင်ရှင်လို့ဟဲ့လားရောင်းစဲငါဟိုဆွဲကြိုးလေးငါဆူလိုက်မယ်နော်ဂီတာလေးနဲ့ပါပါအဲတိနေတော့ညင်းလို့လည်းမရဘူးဒီဘက်လှုပ်ပြန်ပြီခစ်ဟိုဘယ်လိုပြောမလဲ generation အစ်စ်တွေအတွက်လည်းဒီဟာကြီးကကြာလို့ရှင်အောင်ဒီဟာကြီးအမားကြီးအမှန်ဖြစ်သွားမှာမဟုတ်အမားကြီးအမှန်ဖြစ်တာရပြော့ကွာ
Kalau leader sih ucai deh, wanita ucai deh, OAC ucai deh. Jadi sih ni sobo ni yang, terlalu di pipi ni yang lah. Alah dah, alam jauh. Kan ni cara lah. Nale nanti nampak. Nale nanti nampak. Ayuh lu ni yang lah, pipi tuan ni. Pipi tuan ni, hebat hebat. Alah jauh lah. Ada jauh leh, generation itu ni mah, jadi sih aku alam jauh dekai lebih lah. So lor, pipi lah generation ni, alam. เปล่าๆเนวามหลุเพชรเอ้ยบ่เอ้ยบ่เนาะซินซ่าก็ซินซ่าอ่ะอักแค่จริงอะไรอย่างเงี้ยมันมีรอดล่ะเปียวๆเนี่ยสักแล้วเนี่ยจริงเลยอ่ะโอ้บ่แต่ยังซินซ่านี่งาเทรนเนอร์ก็ตะเกะตะเกะเมม้าบีมานักงานยาหลุเมียกอปี้ไรท์ลอไม่ใช่หรอกใช่เด้อุบัติไม่ใช่หรอกเนาะอีมาลอไม่ใช่หรอคนน่ะเมนเปียวได้ปုံซันอย่าซะหลุเช่นเตียวเดียวน้าเลยหมูเนี่ยตั๋วน้าเลยหมูสรเลยหาปะซันก็เปียวได้หมูเค้าเนี่ยตะเช่นจนเราปะซันเอ
ก็ได้โอนไลน์ซะไปแล้วอกูเองจนดาลีรถสู่ได้จนอนุญาตเจียเราไม่ตัดနိုင်ดีลูกอกูจนอติแลนไปอ่ะไอ้อะไรမျိုးပုံစံနဲ့ဆိုရင်တော့ရတယ်မြန်မာလူငယ်ငွာဒေစီလိုရတယ်ဆိုတော့ဘောတရားလို့ဆိုတော့လောမရှိတဲ့အတွက်ကြောင့်မလို့အဲ့ဒီဟာမြန်မာပြည်မှာပြဿနာဖြစ်နေတယ်ဟုတ်တယ်အဲ့လိုပုံစံဖြစ်တာတူတူကိုကိုလဲငါကဆိုလဲပြောမှာအကိုကျွန်တော်ညာဆိုလိုက်မိတယ်ကွာဟုတ်ကျွန်တော်ဆိုလိုက်တယ်
ခွဲပြေးဖို့အတွက်အဆင်မပြေဘူးကျွန်တော်အဲ့ဒါလေးတော့နားလည်ပြီပါကျွန်တော်နောက်ပတ်စံအများကြီးရလို့ရှိရင်အခုလာကတော့ပါမယ် Hello ဖီးပါအဲ့လိုကတော့အဲချင်းတော့တော့ပတ်စံရမှာကတော့ပါဟုတ်တယ်ဟုတ်တယ်လေသူတို့လည်းခက်ခဲနေတာခက်ခဲနေတာအကုန်လုံးအဲ့လို unplug ဟိုဘန်နေဆိုလဲကွာတညလုံးတီးမှာဘလောက်မှရတာမဟုတ်ဘူးအဲ့ဒါကြီးဒီအနုပညာကြီးကိုပြန်ပေးရမှာသူတို့မိုးရကြီးမဟုတ်ပါဘူးဒီက artist တွေကလည်းအဲ့လိုမျိုးဟောငါတို့ဒီကဘလောက်ခွဲပေးဘာပေးညာအဲ့လိုပြောနေတာမဟုတ်ဘူးတကယ်တည်းကအတိပေးဖို့အတွက်ကိုပဲပြောတာပါအဲ့လိုပုံစံမျိုးပါဟိုလူငယ်တွေလည်းဆိုချင်ဆိုလို့ရရပါဟုတ်တယ်ဟုတ်တယ်မင်းတို့ရှင်နေပေးဆိုတယ်ပေါ့နော်ဆိုတယ်ဟုတ်ဆိုတယ်ဆိုမဟုတ် commercial အကေ commercial commercial ဆို business လောက်ဆိုရတယ်ဆိုရတယ်ဟိုနေ့ကချက်ပေါက်ကနေပြလိုက်သေးတယ်ခေးကြောင်လေးဟမ်ဖြတ်ရှုပ်ပါရှုပ်လိုက်တိကျဆိုတာနော်အဲ့ကောခုနကလိုမျိုးပေါ့တကယ် respect တော့ပေးရတယ်တကယ်ဟို music video အပြင်ပြင်ကြီးတွေရိုက်ပြီးတော့အစာဆုံးတိအောင်လာပြန်တီးပြန်လှုပ်ပြီးတော့ဒီစီးပွားရေးရတော့လကောင်ဒါမှမဟုတ် YouTube မှာ view ရှာဖို့ view ရှာဖို့ဆိုတော့လကောင်အဲ့လို fame အတွက်တော့ပြန်တဲ့ဘလို့ပုံစံမျိုးအနေနဲ့ပဲတုံတုံကျွန်တော်ကခွင်တောင်းစရာမလိုလောက်အောင်ခွင်ပြူတာလီတာတွေကဟိုမှဆိုဟိုအဲ Oasis ရှင်ဆိုလို့ရှိရင်အဲ့လိုဘယ်လိုပြောမလဲဂီတာလေးနဲ့ဆိုလို့ကောင်းမယ်လို့ထင်တယ်ကလေးမလေးဆိုလို့ရှိရင်ဆိုတာပဲဆိုတယ်နေပါဘာနေလို့ဆိုကိုလည်းအမေသေးတို့ပါဟုတ်လားအဲ့ဒါအရင်ကပတ်သက်ပြီးတော့ဘာမှမပြောဥမာကိုက commercial အကြီးလှုပ်လိုက်ပြီဆိုလို့ရှိလို့ချင်းအတိပေးဖို့ပြောတာအတိပေးဖို့ဆိုတာလေပတ်စံတောင်းနေတာမဟုတ်ဘူးမဟုတ်ဘူးတေးတာအတိပေးတာဒီရည်လို့လှုပ်ထားတယ်ဒီရည်လို့လှုပ်ထားတယ်အခုတောင်းဆိုရင်တော့ဘလောက်တောင်းလို့တောင်းရမလဲမသိဘူးလေမဟုတ်တောင်းဖို့လေဆန္ဒလည်းမရှိဘူးတကယ်မဟုတ်ဒါ artist တွေဘက်ကနေပြောတာငါတော့ဘယ်သူမှတော့အဲ့လိုလာတော့မပြောငါတချင်းကိုလည်းဘယ်သူမှမဆိုချင်ဘူးဘာလို့ပြောငါတို့ဟာတွေဆိုရင်တော့ over here ရတာနဲ့တို့လည်းစိတ်ညစ်သွားတယ်တချို့ပုတ်တွေလောက်ပဲကျွန်တော်တို့ဟာတွေဆိုလည်းတချို့ပုတ်တွေလောက်ပဲဆိုလို့ရဆိုလို့ရမှာပါခေးကြောင်တို့ဘာလို့လောက်ပါအဲ့လောက်လေးပဲလောလောကူကူဟာလေးအဲ့လိုမျိုးငါတင်တာကတော့ artist တွေအကုန်လုံးကအဲ့လိုမျိုးပါအတိပေးဖို့အတွက်ကိုပဲပြောတာ commercial လုပ်ဖြစ်ခဲ့လို့ရှိလို့ရှိပတ်စံမပေးနိုင်လို့လည်းဘာမှပြောဘူးတို့အဲ့ပတ်စံကလည်းကွာမင်းငါပြောရမယ်တို့ဘလောက်ပေးမှာတသိမ်းပေးမှာလားဘလို့ဟုတ်တယ်တသိမ်းပြီးမရိုင်းတော့ရိုင်းနေတယ်တကယ်တချို့ကလည်းမရှိဘူးတချို့ကိစ္စတွေကပတ်စံပေးလိုက်တာတည်းဆိုင်ပတ်စံမပေးလိုက်တာပိုကောင်းတယ်ဟုတ်တယ်ပေးလိုက်တာကမှရိုင်းတယ်လို့ဖြစ်သွားတယ်ရိုင်းတယ်လို့ဖြစ်တယ်တကယ်တကယ်အသိပေးတာအကိုကြီးကျွန်တော်ဒီမှာကတော့ဒီလိုလှုပ်ထားတယ်ကျွန်တော်ပတ်စံမတက်နိုင်သေးတယ်တို့ဥမာငါဆိုကွာငါရှိုးပွဲမှာကွာငါအဲ့လိုရွှေထူးနဲ့ငါနဲ့ဆိုတာရုပ်သေးရုပ်ကိုဆိုတယ်ဘာပဲပြောကွာရွှေထူးအတန်ကငါအသုံးပြုတယ်ကွာကိုရက်ငါမလိုက်မစုံနိုင်ဘူးအဲ့တော့ငါပေးတတ်ကိုစုခိုင်းတယ်ကွာငါအဲ့တော့ရွှေထူးတော်ပြီးတားရင်ငါမင်းနဲ့အမှငါ10ပုတ်စုလာတာမင်း10ပုတ်စုလို့မင်း9000ယူလိုက်သူဟိုကောင်နဲ့တို့ရောဘာလဲအမရလည်းဘာလာဘာလာဘာငါတော့လာပေးနေတာအရှိန်နဲ့ထိုးပြီးအဲ့မူးနေတဲ့အချိန်တွေတွေ့ရပြီအရှိန်အဲ့တော့တခါကြီးကျရင်ပတ်စံမပေးတာပို့ပြီးတော့ကောင်းဟုတ်တယ်ဒီတော့အတိအမှုလေးသားမှုလေးသားမှုလေးသားမှုဒါပါပဲအဲ့ရှေ့မှာလေအဲ့လိုတောက်လျှောက်ပြောခဲ့တဲ့ဟာပေါ်မှာလေအဲ့ဖြီကမထွက်ဘူးထွက်မှာပဲဒါပဲဒီလောက်ပဲထွက်တယ်ဒီလောက်ပဲဒီမှာရက်သွားဒီလောက်ပဲလောမရှိတော့အဓိကဥပဒေရှိရင်ရတယ်ကော်ပြီးညာနာဥပဒေရှိရင်ရတယ်ဘယ်လောက်ထိအောင်လဲဆိုရင်ဟိုကွာငါတို့တငယ်ချင်းချင်းချင်းကဘာမှမပြောရတောင်ရတယ်ဒါမှမဟုတ်ဘာလို့ငါမှန်နေဆိုတဲ့အပုပ်ကရွှေထူးအခွေတွေကငါ future တွင်ဟုတ်ရွှေကြီးငါစုမယ်ဟုတ်ငါရွှေကြီးလမ်းပြောဟုတ်ဟောစုလေးခွင့်ရပါလေလာပြောနေအဲ့နောက်ပိုင်းကျမပြောတော့ဘူးလေတခါပဲတခါပဲပြောတော့ငါစုမယ်ရမှာအတိအတိပေးတာအတိပေးတာအတိပေးတာဒါပဲဟုတ်တယ်လေးစားကြပါ respect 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 ရှိပါ respect နော်give mark get mark give respect give respect ကဲတိတ်မလားကဲတိတ်မယ်တိတ်မယ်စတနေတိုးနေဟုတ်โอเคโอเคကျေးဇူးများတင်ပါတယ်ဟောပြီးတော့နောက်တစ်ခုကဟိုကျွန်တော်တို့ရှိလာတဲ့ guest တွေအကုန်လုံးပါဗျာဟိုဟာဘယ်လိုပြောမလဲဟိုပတ်ဆိုင်
ปะสันยาโหลอะไรမျိုးจนลาละไม่ถูกจนปะสันเลยไม่ไปไหนโหเลย talent fees นี่ไปเลยไม่ถูกจนไปขึ้นมาเลยโหเราก็ได้สิลาได้ guest ดิโหอะไรမျိုးหลบไปจนอ่ะไอ้เลยหลบไปจนอ่ะบ่โหนี่คนน่ะပြောอยู่ว่าปะสันไม่ไปไล่ด่าก้าวไม่ไปด่าจ้าไปย้ายนี่ย้ายย้ายเพราะฉะนั้นไอ้เนี่ยซะပြီးတော့โกเลยปะสันไม่ไปหรอกโนแม้โหกูเนี่ยชูเว้ยเลยดิย้ายมาซุย้ายมาแล้วปะสันไม่ไปอูดีแท้ปู่พี่โปรแกรมบ่รู้ပြောมั้ยเออมีปอกยောက်ลาได้เฉิงจ่ายเนาะด่าบ่หลบไปปู่กองปู่กองด่าแกพี่แล้วဟိုကွာရဲကြီးတော့အဲ့လိုစပြီးတော့လှုပ်တဲ့အချိန်မှာတွေးလိုက်တဲ့အချိန်မှာအခုဒီနေ့လိုမျိုးပေါ့ငါတို့ဆိုရင်တချို့ကိစ္စတွေဆိုအဲ့လိုဖြည့်ရှင်းလိုက်တယ်လို့ဖြစ်သွားတာပါအဲ့ဒီမှာဖြည့်ရှင်းလိုက်တဲ့ဟာတွေကဒါတွေကဒီလိုဒီလိုမဟုတ်ဘူးဒါတွေကဒီလိုဒီလိုရှိတယ်ဆိုတာမျိုးဥမာငါတို့ကအဲ့လိုဒီရွှေတိုင်း BG ကိုပဲအဲ့လို program ကြကြကြီးနေတယ်မှာဟို reality show တွေရိုက်ထားတာလို့လို့ပါလို့အဲ့လိုအရေးဆိုရင်ဒါမသိသေးတဲ့လူဆိုသိသွားတယ်ကွာဒါကတော့ဟိုမသိကျင်တဲ့လူတွေအတွက်အနောက်ရှက်ဖြစ်သွားရင်လည်း sorry ပေါ့ဟုတ်တယ်ဟုတ်တယ်အဲ့သိကျင်တဲ့လူတွေအတွက်လည်းဩအေးအာဒါမှန်တာတွေကကြာခဲ့ပါတယ်ကြာခဲ့ပါပြောတယ်အဖြစ်မှန်ဟုတ်တယ်ဟုတ်တယ်အဲ့ဒါအဲ့ဒါလေးခုနအဲ့ဒါလေးစပြောပါ guest တွေနဲ့ပတ်သက်ပြီးဟုတ် guest တွေနဲ့ပတ်သက်ပြီးမဟုတ်ကျွန်တော် sorry ရဲ့ဟိုကျွန်တော်စဉ်းစားပါတယ်ဟိုတပါးဆိုတော့ဟိုအရင်ဖြည့်ရမယ့်ဟာတွေအရင်များဟုတ်တယ်ဟုတ်တယ်လေအဲ့ဒီလိုအပ်တဲ့ဟာတွေအရင်ဖြည့်အခုတော့မှဗျာဟိုကျွန်တော်ဟို production crew အများကြီးမခေါ်နိုင်ဘူးကျွန်တော်မှရှိရလူနှစ်ယောက်သုံးယောက်လုံးနဲ့ brand နဲ့ဆိုတော့ဟိုပြည့်ဒီခုံတွေပါစင်နေပါညာဆိုလဲအဲ့လိုကိုယ့်အကူပဲအားလုံးပတ်စံနေပဲလေပတ်စံနေဝယ်ရတာဟုတ်တယ်ပတ်စံနေဝယ်ရတာဟုတ်တယ်ဆိုတော့ဟုတ်တယ်လေမီတာက respect နဲ့သွားရှင်းပြမှာလေဟုတ်လားငါပြောရှင်းရှင်းလေးမီတာက respect မီတာရုံးနဲ့သွားပြီးတော့ respect လာရှင်းတာဖာ respect well out you အကနဲ့ရှင်းတာတည်းစိုးသွားတယ်အကနဲ့ရှင်းတာစိုးဆိုတော့ဟိုဒီ joint program လာပြီးရလူတွေအကုန်လုံးရှေ့ရလူတွေကိုလည်းကျေးဇူးတင်ပါတယ်ရှေ့တော့အရင်လာပြီးရတော့တခြားမပြောပါဘူးဆိုတော့ဟိုကိုပိုင်းစရုပ်ဟိုဆရာဆရာတွေအလဲမှာကျေးဇူးတင်ဟုတ်တယ်လူတိရှင်ညာကျေးဇူးတင်ကျေးဇူးတင်တော့မှလည်းနာဆိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ channel လေးကိုဟိုကြည့်ပြီးတဲ့အတွက်လည်းကျွန်တော်တို့ဟိုမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ပြောတဲ့ဟာတွေကတော့နည်းနည်းတော့ဟိုရှည်တယ်ဟိုအေးစေးစေးနဲ့အဲ့လိုဟိုအလုံးလုံးတစ်ခုခုလုပ်ရင်းနဲ့နားထောင်လို့ကျွန်တော်ပိုကောင်းတယ်ပေါ့ပြီးတော့ဟိုကအဲ Facebook မှာကျွန်တော် highlight အတူတွေတင်တာများတယ်အဲ YouTube မှာတော့အပြည့်ရှိတယ်ပြီးတော့ Spotify မှာလည်းကျွန်တော်ဟိုဟာဒီအပြည့်ထည့်ပေးထားတယ်ပေါ့နော်ဆိုတော့အဲ့ဟိုဟာဗာလေ audioonline media ไอ้ปลาฟองตัวหมดไอ้ปลาฟองตัวกูมาตั้งหน้าท้องเลยอ่ะเลยสว่าโอเคดีไปขึ้นแล้วว่ะเจ๊ยไม่ได้เต็มมาแล้วพี่ก็เจ๊ซุเต็มมาเลยโหยุติยะวินจี้โลตัวจ๋าซะเลยชินเลย subscribe นี้โนตะคูตะคูตะคูเว้ยเออยุติยะวินจี้โลเนเน่เว้ยจี้ไปแล้วจုံโลโดเผ็ดไม่เซนเลยอซงนี่อซงนี่เราจะอซงนี่จี้เราตะคูก็เปียวไปอเป่มาชายไม่ป่าไปมั้ยชายด็อกกี้ก็ต้องมาเลยตัวใส่ยินเนาะก้องเลยป่าเลยอะไรเหมือนชื่อตะบัวลีนี่เออเผ็ดๆไม่จี้เนาะมะมายาหมดเซอะไรเนี่ยเผ็ดพี่แล้วอซงนี่จี้มาเซอซงนี่จี้มาเซอะไรเผ็ดๆจี้พี่แล้วเตียวๆก็เลยตั้วปะพี่แล้วอ่าบาผิดเนี่ยมั้ยอะไรมาเปียวเนี่ย data ก็คอลเลคลงอะก็ data ก็คอลเลคลงก็จี้ไปอาจารย์ต้องตีอย่างลงโอเคเจสซี่ติดมาเลยโหอ่ะโหดเจสซี่ไม่ติดมาเลยตะเกลือโหอ่ะโอเอซิสเนี่ยวายเซ่ก็เซ้ขึ้นเลยဆိုเลยอပြည့်ส่งជីมาเซ้ data ก็ได้ได้ก็ได้โหเซ้แม้ဆိုရင်လဲ channel มา subscribe လုပ်ပြီးมาเซ้เจสซี่ไม่ติดมาเลยติดมาเลยอ่ะอายาอ่ะเฮ้ยมาแล้วช่วยจังมาเต็มโจ้เลยได้ได้